အားလုံးပဲမင်္ဂလာပါခင်ဗျာ Horror Themes မြန်မာ Channel ကနေပြီးပရိသတ်များအားလုံးကိုကြိုဆိုလိုက်ပါတယ်ကျွန်တော်နာမည်ကျကျော်ပါဒီနေ့တင်ဆက်ပေးသွားမှာကတော့ Sherlock Holmes ဇာတ်လမ်းများစုစည်းမှုအပိုင်းနှစ်ဖြစ်ပါတယ်ခင်ဗျာ Sherlock Holmes စုံတော့ဇာတ်လမ်းများကိုစုစည်းပြီးတော့တင်ဆက်ပေးသွားမှာပဲဖြစ်ပါတယ်ကျွန်တော်ရဲ့ Channel ကနေပြီးတော့တရေပီတာနဲ့တဲထိတ်ရင်ဖူလျှို့ဝှက်စမ်းကြည့်အတန်ထွက်ဇာတ်လမ်းကောင်းများပုံမှန်တင်ဆက်ပေးလျက်ရှိပါတယ် channel လေးကို subscribe နှိပ်ပြီးတော့အားပေးခဲ့ကြပါအောင်နော်ဗီဒီယိုအသစ်တင်တိုင်းသိရှိနိုင်အောင်လို့လဲ subscribe ပေးကအချက်ပေးခေါင်းလောင်းလေးကိုနှိပ်ခဲ့ပေးကြပါအောင်နော်ဟုတ်ကဲ့ Sherlock Holmes ဇာတ်လမ်းများစုစည်းမှုအပိုင်း2ရဲ့ပထမဆုံးဇာတ်လမ်းလေးအဖြစ် Sherlock Holmes စတင်ခြင်းနဲ့အသေးကွဲခန်းလို့အမည်ရတဲ့ဆုံးတော့ဇာတ်လမ်းလေးကိုတင်ဆက်ပေးသွားပါမယ်ခင်ဗျာဟုတ်ကဲ့ဇာတ်လမ်းလေးကိုစတင်လိုက်ရအောင်နော်1890ကျော်ခုနှစ်လန်ဒန်မြို့ရဲ့ညတညဖြစ်ပါတယ်။အင်ဂျီကျဲပါတဲ့လမ်းသွေတစ်ခုမှာတော့အသက်28နှစ်အရွယ်လူငယ်တဦးနဲ့အသက်40အရွယ်လူထွတ်ထွားတဦးမလှမ်းမကန့်မျက်နှာချင်းဆိုင်ရက်နေပါတယ်။ခံထွတ်ထွားလူကစကားဆပြောပါတယ်။မင်းကလူစွမ်းကောင်းဝင်လုပ်တယ်ဗောလေ။ငါကစင်ဒီဆိုတဲ့မိန်းမကိုငွေညှစ်တာ။မင်းနဲ့ဘာဆိုင်လို့တော့။ဒီတော့တစ်ဖက်ကလူငယ်ကပြန်ပြောပါတယ်။ကျုပ်ကစင်ဒီကိုစားလာခဲ့တဲ့သူပဲ။ခင်ဗျားတောင်းတဲ့ငွေတော့မပေးနိုင်ဘူး။ခင်ဗျားတို့ဒီညဖမ်းပြီးရဲလက်အပ်ရလိမ့်မယ်ညအချိန်10နာရီခန့်ရှိနေပြီးတော့ပန်ဝန်းကျင်အနီးတစ်ဝိုက်ကအိမ်နေလဲအိမ်မောကြနေတယ်လို့အိမ်မပြောသေးတဲ့လူတူဦးတလီကအိမ်ပတင်းပေါက်ကနေထိုးလူနှစ်ဦးကိုတိတ်တဆိတ်ချောင်းကြည့်နေကြပါတယ်အသက်40အရွယ်လူကတဟားဟားအော်ရီပြီးတော့သူ့ကုတ်အင်းကြီးအိတ်ကိုလှစ်ဟပြီးအထဲကတရှိတလက်ဆွဲထုတ်ယူလိုက်ပါတယ်ပြီးတော့သူကပြောပါတယ်မင်းကမှမတတ်ရင်မင်းရငါ့ကိုရဲလက်အပ်မယ်ဆိုတော့ငါလည်းမတတ်နိုင်ဘူးဟေတဖက်ကလူငယ်ကလည်းသူ့ရဲ့လက်ကင်တုပ်ကိုလက်ကင်ရိုးကနေဆွဲထုတ်လိုက်တဲ့အခါမှာသေးသေးသေးတရှိတချောင်းပါလာခဲ့ပါတယ်။ဒီနောက်တော့လူထွတ်ထွားကဓားနဲ့စတင်ပြီးခုတ်ပါတယ်။လူငယ်ကလည်းတွက်လက်စွာနဲ့ပြန်လည်ခုခံရင်းတဖြည်းဖြည်းနဲ့လူငယ်ကဓားရေးပူတာလာပါတယ်။အနီးရောက်လာတဲ့မင်းရဲသားတို့ချို့လည်းရံပွဲနဲ့ဝေးရာကိုအမြန်ရှောင်မောင်းကြပြီးတော့ရဲဌာနကိုအကြောင်းသွားကြကြပါတယ်။ဓားချင်းရှင်ခုတ်နေတဲ့လူနှစ်ဦးတည်းကအသက်40အရွယ်လူဟာလက်ထဲကဓားလွတ်ကြပြီးထိုင်ဟက်လဲသွားပါတယ်။ဒါကသူ့ရဲ့တော်တော်လှမ်းလှမ်းစီလွင့်သွားတာမို့လက်ပလာဖြစ်နေပါပြီ။လူငယ်ကလည်းသူ့လက်ထဲကဒါကိုမြေကြီးပေါ်ပစ်ချလိုက်ပါတယ်။လူငယ်ရဲ့သဘောကတော့ညီညီမျှမျှပဲလက်ယုံချင်းရှင်မဲ့သဘောဖြစ်ပါတယ်။ထိုင်ရဲ့လဲနေတဲ့သူကလည်းမတက်ထရက်ပြီးတော့ရုတ်တရက်ကုတ်အင်းကြီးတွေကပစ္စတိုကိုထုတ်ပြီးတော့ပစ်ပါတယ်။ဒါပေမဲ့သူ့ထက်ပုံမြန်တဲ့လူငယ်ရဲ့အင်းကြီးလက်ထဲကတနတ်သေးသေးကလေးရှော့ကနေထွက်လာပြီးကြည်စံကအရင်ထွက်သွားပါတယ်။အသက်40လူထွားကတော့တနက်တာထုတ်လိုက်ပြီးမပြည့်ရခင်မှာလူငယ်ရဲ့ပြစ်ချက်ကြောင့်ရေစိုးမြောင်းနဲ့ပြုတ်ကြပြီးမျောပါသွားပါတယ်။လူငယ်ကတော့တနက်ကိုပြန်သိမ့်ပြီးဓားနဲ့တအိမ်ကိုပြန်ကောက်ပြီးတော့လက်ကင်တုပ်တစ်ဖွဲပြန်ပြုတ်လုလိုက်ပါတယ်။ပြီးတဲ့နောက်တော့ secret တလိပ်ကိုထုတ်ယူပြီးမိခန့်နဲ့မိညှိဖွာရှိုက်နေပါတယ်။ခဏအတွင်းမှာပတ်တရောင်ရဲတွေရောက်လာပြီးတော့လူငယ်ကိုလက်ထိတ်ခတ်လိုက်ပါတယ်။ပြီးတဲ့နောက်မှာတော့ရဲဌာနကမြင်းရထားနှစ်စီးနဲ့ရဲသားတွေရောက်လာပြီးညာရင်းချင်းပဲလူငယ်ကို Scotland ရဲ့အဖွဲ့အစည်းစီကိုပို့ဆောင်ကြပါတယ်စကော့တလန်ရက်ကိုရောက်တော့တရခန်ဆင်မေးတဲ့အခန်းထဲမှာလူငယ်ကိုထိုင်စေပြီးရဲသားနှစ်ယောက်ကစောင့်ကြက်နေပါတယ်မိနစ်ပိုင်းအတွင်းမှာအင်စပက်တာဂျုံကအထဲဝင်လာပြီးလူငယ်ရဲ့ရှေ့ကခုံမှာဝင်ထိုင်ပါတယ်ကျုပ်နာမည်ကဂျုံစကော့တလန်ရက်ရဲ့အင်စပက်တာတယောက်ပဲမောင်ရဲ့နာမည်ပြောပါဦးကျွန်တော်နာမည်က Holmes ပါဩ Holmes တဲ့လားခရစ်ယာန်နာမည်ပြောပါဦး Sherlock ပါအော်ဟုတ်ပြီဒီတော့ Sherlock Holmes ပေါ့ဟုတ်ပါတယ်မင်းရဲ့အလုပ်ကံကရောကျွန်တော်ကအလုပ်စုံတော့တယောက်ပါမယ်အော်ဒါဆိုမင်းကငါတို့ဘက်ကပဲပေါ့ဟုတ်ကဲ့အဲ့ဒီလိုပြောလို့လည်းရပါတယ်ကောင်းပြီလေ Sherlock Holmes ဆိုတဲ့ခြားတိတ်မင်းကိုလက်ထိပ်ဖြုတ်ပြီမယ် Inspector Jones ကရဲသားနှစ်ယောက်ကိုမျက်ရည်ပြတော့တယောက်က Sherlock Holmes ဆိုတဲ့လူငယ်ကိုလက်ထိပ်ဖြုတ်ပေးပါတယ်ဒီနောက် Inspector Jones ကဆက်ပြောပါတယ်မင်းခုနကတနက်နေ့ပြစ်လိုက်တဲ့သူကဘသူဆိုတာမင်းသိပြီပေါ့သိပါတယ်အဲ့ဒီလူက Professor Moriarty ဆိုတဲ့သူပဲဟုတ်ပြီလေအဲ့ဒီ Moriarty ဆိုတဲ့သူကလန်ဒန်တမြို့လုံးကဒုစရိုက်မှုတွေကိုချုပ်ကင်ထားတဲ့သူပဲသူ့ကိုဖမ်းဖို့တပ်တွေကမရတော့အခုထိလွတ်ထားပြီးစောင့်ကြည့်နေရတယ်ငါတို့ Scotland ရဲ့ကြီးတစ်ခုလုံးအသေးအတန်စူးစမ်းနေတဲ့ကိစ္စကိုမင်းကဘာလို့မင်းအစီအစဉ်နဲ့ဖမ်းကျင်ရတာလဲအဲ့ဒါတော့လွယ်တယ်လို့ထင်နေလို့လားကွာဒီလိုပြကျွန်တော်ပြောပြမယ်ကျွန်တော်ရောအင်စပက်တာရောရဲဌာနတစ်ခုလုံးရော
Moriarty ha tu siya muri ye gaun jau su rao, ti tha bibi be. Pigere nye ka Cindy su re, piyaza minu mi diyao jano zi yao la re. Tu ma ka Professor Moriarty ye chen chao ta gu khan ni ya re li. Cindy ya yin ya ing naong shi gere, kuro kwe doa ra cha babi. Tu yao cha ka laonga za ne tu siya ito ma pshin ni lu kwe cha ra be. Cindy ka ta re gu liu wa piro, bawa te ma minu mi lo ni re. Liu wa te su ra ka le, tu ma ye mi ta su gong te ka, cha se ma su lu re li. Tu yau jia jiang di tare Moriarty ga po gang lou mei su bi chen chao de. E di lu ma lou si jian ye. Pao ngui ba lao su la, jano mei doa bi bia, tau ne bo li. Ho mien de mi ya ma bi nai mu. Lu di xin ya le ma pi chen lu ye ma tai mei jano ne la tai mei ne. Mu a de. Jano a le lan dam yu gu gong di ye nyu nuan ang lou ni de. Moriarty gu gong gong ni pan jian ni ro a lou gu lak hang e de bia. Chen chao sa tai ngui bi ya me di nya ma. Cindy goes out and out to her. Piro bari sepite surago, inspector ruti bibili. Shallow home sure dungega, to do shimbia bari. Hobi gongli. Tabime me a ting elone egua. Tabaroli. Mio amaganero lotabime. Mindina luta keda roba me line. Inspector ga to do bureau, shallow honga. General luta dam hobabu. Genogu genoga guedali. Ain the chuga mimi and the dirile shibalime. Todo pian pio bari. Oh, Moriarty ga mezi yaw la bi jian biu da ma hou bu no. Me nga Moriarty go hle sa bi phan ge da be. Da ba mai ai lu ga te twa lou ba bi. Naw so do go a ti ma pe be ba ma ma lou ne. Me ngo le nga ru saung chi ni me. Ya bi, pian lu ya bi. Inspector ye saka song no, Sherlock Holmes so de lu nge le, mat ta ye yu te pe bi, ye thana ga ni pian thwat twa ba de. Naw ti ye ma na ma ro. Tadin za kong si ri ma, lu zo gan jow ji Professor Moriarty go, Sherlock Holmes su re song dao lu nge li ga pan si re a chao ne, Moriarty te la shen la mati ya di chao, wu bi sa sa po bia cha ba re. Sherlock Holmes ye na me ga le, tam ho chen be, London ne, England na bia, sa tin jo cha toa ba re. Lu zo di ao gu pan si lai ta ga, na ingan jo lao de kei sa ma ho bi me le, pan si lai de lu zo ha, na ingan jo lu zo gan jow ji pi ni da mu, Sherlock Holmes le, Professor ne du nangan jo dwa ke baare. Dabi me professor go mien buduri ma shi dalao shabi, yaku le alao ngu ma duya di da mo. Darin zaari ma professor ye pongu ro po piya nangje ma shi ja di baabu. Yezu miao ne gu tanda tanya ne piyo cha dwaare, professor go alao ng piyan po ma be, mien buja bu shi baaro re. Nao te ya ma be, lantan ga mien say anni, lu de alao ng talao ng po la baare. Alao ha po pwa biro, mien ha ne khanna go nang biya, ngari ga to thara mo, Pedu bewa sura go khan man ya khan ni baare. Alang ya e nyi basan e ne e saun na yi. Sigre bu saara ni gaaro. Jakku alang ha Professor Moriarty piyate lu tatti khan ni baare. Alang po laare miyase ga le. Tani ja ga Professor Pio cha gere ye zo miyao ne san ni lu. Di alang ha Professor Moriarty ga lue bi. Padu ma ma piyan naim bu lu. Tamma lai cha baaro de. Ta chao manna bain tani zaari ma Professor Moriarty te saun bi yi lu. Alang go ati biu de tani ni ba la baare. To the rinza da zang gu shalo ho ngā thang pa ni rō, da gā kāo tān jāo da gā zi thā tuā bī pwēn bārī. Mr. Ho, di mana da rinza rō pā bī lau bī bō. Shao lārī e dē gā Cindy su rē mīndamī pē bārī. Cindy gā Professor Moriarty zi gā nī, chēng chāo kāng yā lū shalo ho ngū a kūnyi tāo kērē mēngkali bē pē bārī. A thay wē mā Cindy, jano lē kū bē da rinza pā ni rā bābē. Shalo ho ngā bio bārī. Di rō Cindy gā a thay gō wēn thā Shin jamao jesu dien dien ne no. Professor o pan lai lo ku shi ngā nangan jo ni bhi maho la. Tu ma ye saka gu shalo ho ngā piong yong piong piya baare. Ta ne bia, ke miya ku ro se ee bhi bo. Professor Moriarty le te dwa ke bhi li. Shalo ho ngā thudu piyo baare. Di ro Cindy ga. Ho ta bo shen. Shin ku ni bhelu ta bo. Ta chao le jamao ka jesu tong piya yao la ra baabe. Pi ro Cindy ga sa ee te ee kan bhi baare. Shien ga amu lai ka balao su bhi ma piyo ro jama ha jama bhe dan na in da lao te bhi tha baare. Oh ya baare bhiya, malu baabu. Chano ga le Moriarty gu phanje ni da ho iye ne ga bhe. Chano ne di professor ja ma akkaan tata shi dhe bhiya. Khemiya ro daari ti ma mahu bhu Cindy. Tha chan chano ngui bhebu malu baabu. Khemiya zi ya ni da sen professor Moriarty gu phan mu akkun ye ya ra gu bhe chano ga jina ni baabhi. Malu bhe phe phe po Mr. Sherlock Holmes ye. Tinggi roh juga lemah no. Cuma ni ne betul boga ma. Jesus juga tenam yo, ma pilih jenol le. Cindy ka piobiro sa ikut sebuah botin lagi barai. Cuma aku yang bawa.
ပြန်လိုက်ပါဦးမယ်ဒီနောက်စင်ဒီကိုရှာလို့ဟုံကတကားဝါထီလိုက်ဖို့ပါတယ်ကဲပြန်ပြီးအောင်တော့စင်ဒီနောက်ထပ်လဲစုံကြသေးတာပေါ့ရှာလို့ဟုံကထိုးသူပြောပါတယ်ဒီစကားကိုစင်ဒီကဘလို့အတိတ်ပဲပေါက်တယ်မသိမဲပြုံးပြုံးပြီးရှာလို့ဟုံကိုပြန်ပြောပါတယ်နောက်ထပ်ဆုံတွေ့ဖို့တော့စိတ်ကူးမရှိပါဘူးရှင်လဲအားမမဟုတ်တလို့ကျမကလည်းမအားဘူးလေရှင်ရဲ့အမှုလိုက်ခါလည်းပေးခဲ့ပြီးပြီရှင်လိုဆုံတော့နဲ့ထပ်ဆုံဖို့ဆိုတာကကျမမှာနောက်ထပ်ပြဿနာတခုထပ်ဖြစ်မှစုံစရာအကြောင်းရှိတော့တယ်။ဘာပြဿနာမှထပ်ပြီးမလို့ခြင်းလို့ဘယ်တော့မှထပ်ပြီးမစုံပြရစေနဲ့ရှင်။စင်ဒီကဒီလိုပြောပြီးထွက်သွားပါတယ်။ရှာလော့ဟုံးလည်းစင်ဒီကိုကြည့်ချင်ရပြီးပြုံးပြုံးနဲ့အတွေးတွေပွားနေပါတယ်။တော်တော်လှတဲ့မိန်းကလေးပဲ။ငယ်လဲငယ်ရွယ်တယ်။အရင်ကယောက်ျားရှိခဲ့တယ်ဆိုပေမဲ့တကယ်အလှထိတ်ခေါင်တင်လေးပါပဲလား။ဒါကရှာလော့ဟုံးရဲ့အရင်ထဲကအတွေးဖြစ်ပါတယ်။စင်ဒီဆိုတဲ့မိန်းကလေးပေါ်ရှာလော့ဟုံးကချစ်မိသွားခဲ့ပါပြီ။စင်ဒီပြန်သွားပြီလို့တော်တော်လေးကြာတော့အိမ်တကားကိုတတောက်တောက်နဲ့အဆက်မပြတ်ခောက်တန်ကြအောင်ရှာလော့ဟုံးလည်းအမြန်ထပြီးဖွင့်ပါတယ်။တကားခောက်နေတဲ့သူကရဲသားလက်စရိတ်ဖြစ်ပြီးနောက်တစ်ချိန်မှာအင်စပက်တာဖြစ်လာမယ့်သူတယောက်ပါပဲ။ယခုဇလန်းဖြစ်ပေါ်နေတဲ့အချိန်မှာတော့လက်စရိတ်ဟာတာမန်ရဲသားလေးမျှသာဖြစ်ပါတယ်။ရှာလော့ဟုံးကိုယ်တိုင်လည်းအသက်28နှစ်သားသာထင်ရှားမှုမရှိသေးတဲ့စုံတောင်လေးတယောက်ဖြစ်တယ်လို့ပရိုဖက်ဆာမော်ရီယာရတီဟာလည်းအသက်40အရွယ်လူလက်ပိုင်းမျှသာရှိပါသေးတယ်။လက်စရိတ်ဘာများထုလို့လဲ။ရှာလော့ဟုံးကမေးပါတယ်။သူဆိုအင်စပက်တာဂျုံကခင်ဗျားကိုအခေါ်လွှတ်လိုက်လို့ဗျာ။ကျွန်တော်နဲ့တဘာတွေလိုက်ခဲ့ရမယ်တဲ့။ဘာများဖြစ်လို့လဲလက်စရိတ်။ဘာမှတော့မဖြစ်ပါဘူး။လူတယောက်မူးယစ်စေးအသုံးလုံပြီးတေဆုံးမှုဖြစ်သွားတယ်။အလောင်းကခူခွဲစိတ်ဆရာဝန်စီရောက်နေပြီ။ဆရာဝန်ကအစ်စ်ဗျာခန့်ငယ်ငယ်ပဲ။အသက်ကခင်ဗျားလောက်ပဲထင်တယ်။နာမည်က Jack Watson နဲ့အဲ့ဒီဆရာဝန်နဲ့မိတ်ဆက်ပေးခြင်းလို့ထင်ပါတယ်လေဒီလိုနဲ့ပဲ Sherlock Holmes နဲ့ Lestrade တို့ဟာရေခဲတိုက်ကိုရောက်တော့ငူးရစေးလွန်ပြီးတေဆုံးသူရဲ့အလောင်းသားမှာရက်နေတဲ့ Inspector Jones နဲ့လူစိမ်းတဦးကိုတွေ့ပါတယ်ထိုလူစိမ်းဟာဆရာဝန်ဖြစ်ဟန်တူပြီးတော့နှာခမ်းမွေးထူထူခန္ဓာကိုယ်တွတ်တုတ်ခန့်ခိုင်နဲ့အသက်28 29အရွယ်ဖြစ်ပါတယ်ဟေးမောင်ရင် Sherlock Holmes လားကွာဒီဆရာဝန်က Jack Watson နဲ့သူကမော်ရီယာရတီအလောင်းကိုခွဲစိတ်စစ်ဆေးခဲ့တယ်လေအခုလည်းဒီအလောင်းကိုခွဲစိတ်စစ်ဆေးတယ်မော်ရီယာရတီကတော့အရန်ပြက်စီနေတော့ဘာမှရေးရမပြောနိုင်ဘူးဒါပေမဲ့အဲ့ဒီမော်ရီယာရတီအုံနောက်မှာအခုတေးသူလိုပဲမူးယစ်ဆေးတွေရောက်နေတယ်လို့ပြောတယ်ကွာအင်စပက်တာဂျုံကထူးထူးပြောပါတယ်အဲ့ဒါကကျွန်တော်နဲ့ဘာဆိုင်လို့လဲအင်စပက်တာမင်းရဲ့ရှာလော့ဟုံးကပြန်ပြီးပါတယ်ဒီတော့ Jack Watson ဆိုတဲ့ဆရာဝန်ကရှေ့ကိုတိုးလာပြီးတော့ဒီလိုဗျအခုဒီလူတွေတာကမူးယစ်စေးအုံနောက်ထဲရောက်လို့တွေ့တာပဲပထမရက်တည်းကပရိုဖက်ဆာဆူသူရဲ့အလောင်းကိုလည်းအကောင့်တန့်ရှိသေးတဲ့အုံနောက်ကိုကျွန်တော်စစ်ဆေးကြည့်တယ်အဲ့တော့အခုဒီလူနဲ့တပုံစံနဲ့တွေ့ရတယ်ဗျခင်ဗျားကပရိုဖက်ဆာနဲ့တိုက်ခိုက်ပြီးရေထဲကိုပရိုဖက်ဆာကျသွားတယ်လို့ပြောတယ်တနတ်တန်ရာနဲ့တွေ့တာလည်းဖြစ်နိုင်တယ်လို့တနတ်တန်ရာရပြီးရေမကူးနိုင်မဲ့ရေနစ်တွေ့တာလည်းဖြစ်နိုင်ပါတယ်ဒါပေမဲ့သူ့ရဲ့အကောင့်နည်းနည်းကြံနေသေးတဲ့အုံနောက်ကိုစစ်ကြည့်တော့မူးယစ်စေးတွေကတေစီနေလောက်တဲ့ပမာဏတစ်ခုအုံနောက်ထဲရောက်နေတာတွေ့ရတယ်။ဒီတော့မစ္စတာရှာလော့ဟုံးရဲ့အကြမ်းမြင်ပြောရရင်ပရိုဖက်ဆာတေရတာအခုသတ်မှတ်ထားကြသလိုတနတ်ထိပ်ပြီးရေထဲကျတည်တယ်ဆိုပေမဲ့ကျွန်တော်ကတော့မူးယစ်စေးအုံနောက်ထဲရောက်ပြီးတေရတယ်လို့ဆိုချင်တယ်။ဒီတော့ရဲဌာနကသတ်မှတ်တာနဲ့ကျွန်တော်သတ်မှတ်တာကတခြားစီဖြစ်နေတယ်။ခင်ဗျားအနေနဲ့ဘာများမှတ်ချက်ပေးနိုင်မလဲဆိုပြီးအခုလိုတွေ့ဖို့ခေါ်ရတာပဲ။ဆရာမွန် Jack Watson ကထိုးထုတ်ပြောပါလေ။ဒီတော့ရှာလော့ဟုံးကခင်ဗျားပြောတာကျွန်တော်သဘောပေါက်ပါတယ်။မော်ရီယာရတီကိုမြင်ဘူးသူမရှိသလောက်ရှားပေမဲ့ကျွန်တော်ကတော့စေချောတက်အွေတွေကမြင်ခဲ့ဘူးတယ်။ဖူနိညာကရေစူးမြောင်းနဲ့ပြုတ်ကျသွားတာမော်ရီယာရတီအစ်စ်မှန်ပဲ။အဲ့ဒါကတော့သိကြတယ်ဗျ။ဖြစ်နိုင်ခြေတစ်ခုကမျက်စိမှာပေါ်လာတဲ့အလောင်းကမော်ရီယာရတီဟုတ်ချင်မှဟုတ်မှာပေါ့။ဒီတော့တနတ်ထိပ်ပြီးရေထဲကျသွားတဲ့မော်ရီယာရတီမသိဘူးဆိုရင်ဘာဖြစ်သွားလဲစဉ်းစားဖို့လိုပြီ။အဲနောက်စဉ်းစားမှတခုရှိသေးတယ်ဗျ။အခုခင်ဗျားပြောနေတာဒီအမှန်ဟုတ်ရဲ့လားဆိုတာပဲဒေါက်တာရဲ့ရှာလော့ဟုံးကဒီလိုပြန်ပြောတော့ဒေါက်တာဝက်ဆန်ကအလောင်းသားကိုအပြေးသွားပြီးချက်ချင်းမဲ့တေသူရဲ့အုံနောက်ကိုယူပြီးပြပါတယ်နဖူးအလေကနေလွှားနဲ့ဖျက်ချထားပြီးတော့အုံနောက်တစ်ခုလုံးဟာအပြင်ရောက်နေတာမို့ဒေါက်တာဝက်ဆန်ရဲ့လက်ထဲအုံနောက်တစ်ခုလုံးပါလာပါတယ်အင်စပက်တာနဲ့ရဲသားတို့ကချက်ချင်းမျက်နှာလွှဲလိုက်ကြပါတယ်ဒီမှာကြည့်မစ္စတာရှာလော့ဟုံးဒီအုံနောက်တွေကိုသေချာကြည့်အုံနောက်ရဲ့ဆဲတွေမဲနေတယ်ဒါကအစိတ်မဟုတ်ရင်မူးယစ်စေးရောက်နေတာပဲအစိတ်ကိုထိုးသွင်းထားတဲ့အနေထားတော့မတွေ့ဘူးမူးယစ်စေးထိုးသွင်းထားတာတော့လက်ဖြံမှာတွေ့ရတယ်ကျွန်တော်ကဘာလို့လိန်ရမှာလဲခင်ဗျားမယုံရင်ဒီအုံနောက်ကိုတက်ခွဲခံပို့ကြည့်
ဒေါက်တာဝက်ဆန်ကတေသူရဲ့အုံနောက်ကိုအနီးကပ်ပြပြီးပြောပါတယ်။ရှာလော့ဟုန်းကဝက်ဆန်ရဲ့လက်ကိုဖိလိုက်ပြီးတော့ကျွန်တော်ပြောတယ်ခင်ဗျားလိန်နာဖြစ်နိုင်တယ်ဆိုတာကအခုသေးတဲ့ဒီလူရဲ့အုံနောက်ကိုပြောတာမဟုတ်ဘူးဗျ။ Professor Moriarty ရဲ့အုံနောက်ကိုပြောတာပဲ။အဲ့ဒီအုံနောက်ကဘာမှလဲ။ဒါခွဲကမ်းပို့မယ်လေအခု။ဒီလူတွေအခြေတင်ဖြစ်လာကြတော့ Inspector Chung ကဝင်ပြောပါတယ်။ဟေ့ကောင်လေးဒီမင်းတို့စကားတွေဒီမှာနေရက်ကြ။ဒီမှာဒေါက်တာဝက်ဆန်မင်းကိုငါတို့ဌာနကအာကူတကြီးနဲ့ခွဲစိတ်ခိုင်းနေတာမဟုတ်ဘူးနော်။ဒီကခွဲစိတ်ဆရာဝန်တွေအေဒင်ဘတ်မှာရက်တူတင်တန်းသွားဆင်းနေလို့တင်တန်းမဖြတ်ချင်လို့မင်းကိုခဏအစားထိုးတာပဲ။ပြီးတော့ဆုံးတော့လေမင်းကိုလည်းဝက်ဆန်ကတွေးပြရစီဆိုလို့အခေါ်လွှတ်လိုက်တာပဲ။ဘာပြဿနာကိုမှဖြေရှာခိုင်းမှုခေါ်လိုက်တာမဟုတ်ဘူး။တေသူကမော်ရီယာရတီမှန်ကန်ကြောင်းပြထားလို့မင်းကဒီကိစ္စကနေလွတ်လွတ်ကျွတ်ဖြစ်နေတာနော်။မင်းကိုလှုပ်ပေးထားတယ်။ဒါကိုမင်းကလည်းအေးအေးဆေးနေဆုံးတော့လေရဲ့။ပြီးတော့မင်းတို့နှစ်ယောက်စလုံးတည်တည်ချာချာမှားထားမယ်ဒီလောက်ဆိုးရွားလာတဲ့မြို့မှာလူတတ်မှုဖြစ်ရင်ငါတို့တွေဘလောက်ကောင်းချောက်ရလဲဆိုတာမင်းတို့သိကြလားလူတတ်မှုဆိုတာမလို့ခြင်းဘူးဒီလူတည်မှုကိုလေလူတည်မှုအဖြစ်နဲ့ပဲသတ်မှတ်တယ်ဒီတော့အခန်းပြင်ရောက်တာနဲ့ဒီကိစ္စကိုမင်းတို့တွေမေ့လိုက်ကြတော့ဟုတ်ပြီလားရှာလော့ခုံးလည်းပြန်တော့ဝက်ဆန်လည်းအလောင်းကိုလက်စားတက်ပြီးရင်တခါလေးပြန်ခွဲစိတ်ဆရာဝန်တွေမနှက်ပြန်ပြန်ရောက်ပြီးမင်းကိုမလိုတော့ဘူး Inspector Chung ကဒီလိုပြောပြီးအခန်းပြင်ထွက်သွားပါတယ်အခန်းထဲမှာတော့ခေတ္တတိတ်ဆိတ်နေပြီးမှရဲသားလက်စထရိတ်ကစကားဆပြောပါတယ်။ဒေါက်တာကတော့ Inspector မင်းအကြောင်းသေချာသိမှာမဟုတ်ဘူး။စုံတော့ရှာလော့ဟုန်းကတော့နည်းနည်းပါးပါးသိပါလိမ့်မယ်။ဒီ Inspector မင်းကအရန်သဘောကောင်းပြီးကျင်နာတတ်ပါတယ်။သူ့အနေနဲ့အရန်လည်းပြန်မှန်းနေပြီထင်ပါတယ်။ဘာအမှုကိုမှထပ်ပြီးမဖြစ်စေချင်တော့တဲ့ပုံပဲ။ကြီးတော့ရှာလော့ဟုန်းကပြန်ပြောပါတယ်။သူကမဖြစ်စေချင်လဲအမှုဆိုတာဖြစ်ချင်ရင်ဖြစ်မှာပဲလေ။ဇွတ်တော့ညှင်းဆန်နေလို့ဘယ်ဖြစ်ပါမလဲ။ဒါနဲ့ဗျာကျွန်တော်ကအလွတ်ဆုံးတော့ရှာလော့ဟုန်းပါပဲဘေကာလန်ကအိမ်အမှန်221ပြီမှာနေတယ်ရှာလော့ဟုန်းကပြောရင်လည်းဆရာဝန်ဂျက်ဝက်ဆန်ကိုလက်ကမ်းပေးပါတယ်ဒေါက်တာဂျက်ဝက်ဆန်ကလည်းရှာလော့ဟုန်းရဲ့လက်ကိုစုပ်ကင်ပြီးပြန်ပြောပါတယ်ကျွန်တော်ကဒေါက်တာဂျက်ဝက်ဆန်ပါအထွေထွေကုသရေးသမားပေါ့လေခွဲစိတ်ဆရာဝန်တော့မဟုတ်ပါဘူးဒီနောက်ရှာလော့ဟုန်းကခုနကကျွန်တော်စကားမှားတာလေးတွေသတိခံပေးပါဒေါက်တာပြီးတော့ကျွန်တော်ခင်ဗျားကိုတွေ့ရတာဝန်တာတယ်ကျွန်တော်နဲ့အတွေ့အကြုံတူတဲ့လူမျိုးအင်္ဂလန်မှာထပ်ပြီးမရှိဘူးလို့ကျွန်တော်ထင်ထားခဲ့တာအဲ့ဒီအတွေ့အကြုံဒီနေ့မှားမှန်းကျွန်တော်သိပြီခင်ဗျားကျွန်တော်နဲ့အတွေ့တူတယ်ဒေါက်တာကျွန်တော်ထင်တယ်လို့ပဲခင်ဗျားကဒီလူတည်မှုတွေကိုတာမန်တည်ဆုံးမှုလို့မထင်ဘူးမဟုတ်လားသို့တော့ပြောပြီးရှာလော့ဟုန်းကပြောပါတယ်ဒီနောက်တော့ဒေါက်တာဝက်ဆန်ရဲ့အလောင်းကိစ္စလက်ဆသိမ်းပြီးဒီဆောင်ဆိုင်ပြီးမှပဲ၃ယောက်သာပြန်ထွက်သွားကြပါတယ်ထို့ညအဖို့တော့ရှာလော့ဟုန်းတယောက် Professor Moriarty ရဲ့အကြောင်းတွေကိုစဉ်းစားနေပါတယ်ရှာလော့ဟုန်းရဲ့တငယ်ချင်းဖိလစ်ဆိုတဲ့သူရဲ့အဖေဟာပရိုဖက်ဆာကြောင့်ဘဝပြတ်ခဲ့မှုပါတယ်။ပရိုဖက်ဆာမော်ရီယာရတီရဲ့တငယ်ချင်းအခြားပရိုဖက်ဆာတစ်ယောက်ဖြစ်တဲ့ဖိလစ်ရဲ့အဖေဟာအရင်တုန်းကမူးယစ်ဆေးအလွန်ကျွံသုံးဆွဲပြီးတည်ဆုံးခဲ့မှုပါတယ်။ဖိလစ်ပြောပုံအရဆိုရင်တော့သူ့အဖေကိုပရိုဖက်ဆာမော်ရီယာရတီကိုယ်တိုင်မူးယစ်ဆေးဆွဲအောင်ဖန်တီးခဲ့ပြီးတော့ဆေးလွန်တည်ဆုံးမှုကလည်းမော်ရီယာရတီကိုယ်တိုင်ပဲထိုးသွင်းပြီးလို့ဖြစ်ခဲ့တယ်လို့ဆိုပါတယ်။ဒါကိုဖိလစ်ကမျက်မြင်သက်သေဖြစ်ခဲ့ပေမဲ့လည်းအဲ့ဒီအချိန်ကဘာမှအကြောင်းမထူပဲဖိလစ်အဖေဟာဆေးလွန်တည်ဆုံးတယ်လို့ပဲသတ်မှတ်ခဲ့ကြပြီးအရှံတကွဲဖြစ်ခဲ့ရပါတယ်ဖိလစ်လည်းငငယ်ရရွယ်နဲ့လမ်းပေါ်ပေတေလေလွင့်ပြီးရစ်ထုတ်ကလေးတယောက်ဖြစ်လို့နေပါတယ်အင်ဂျီယာမဲဘဝကိုလည်းယခုအခါမှာရောက်ရှိသွားခဲ့ပြီဖြစ်ပါတယ်ဒီအကြောင်းလေးကိုစဉ်းစားရင်းနဲ့ရှာလော့ခုံးလည်းတော်တော်ညနဲ့မှအိပ်ပျော်သွားပါတယ်မနက်လင်းတော့ဒေါက်တာဝက်ဆန်ကရှာလော့ဟုန်းစီရောက်လာပါတယ်မစ္စတာဟုန်းကြီးဒီမနေ့သတင်းကြပြီလားပျော်ပွဲဆိုင်ရုံပိုင်ရှင်မစ္စတာဖို့တယောက်သူ့ကိုယ်သူကြိုးဆွဲချပြီးအဆုံးစီရင်သွားလေရဲ့ဟုတ်လားဗျမစ္စတာဖို့အကြောင်းတော့ကြားဘူးလေသူကမြေအောက်ဒုစရိုက်သမားတွေနဲ့အဆက်အသွယ်ရှိတဲ့လူလို့လည်းပြောတယ်ဗျသူတင်လူသက်ခံရပြီးတည်မယ်လို့ကျွန်တော်ကမှန်းချက်ပေးခဲ့တယ်ဝက်ဆန်ရဲ့ဒါပေမဲ့တည်တော့သူ့ကိုယ်သူအဆုံးစီရင်လာတယ်လားဗျဒီရပိုင်းတွင်ကျွန်တော်မှန်းထားတာတွေလွဲတာနှစ်ခုတောင်ရှိပြီပဲဒီလိုပြောရင်းနဲ့ရှာလော့ဟုန်းကရဲပါတယ်ဒီတော့ဒေါက်တာဝက်ဆန်ကဒီလိုရှိတယ်လေမစ္စတာဟုန်းဒီတခုကခင်ဗျားမှန်ရင်လည်းမှန်ပါပေါ့ခုကအင်စပက်တော်ဂျုံတို့ပြောတဲ့အတိုင်းအဆုံးစီရင်မှုပေါ့လေတကယ်ရောဟုတ်ပါမလားဆိုတာတော့အင်စပက်တော်ပဲသိလိမ့်မယ်ကျွန်တော်တို့ကိုအလောင်းစစ်ဆေးခွင့်ကြီးစုခွင့်တော့ပေးမှာမဟုတ်ဘူးပေးရအောင်လဲကျွန်တော်ကတာမန်ဆရာဝန်လေခင်ဗျားလည်းဌာနဆိုင်ရာဆုံးတော့မင်းမဟုတ်ဘူးအင်စပက်တော်ကလူတတ်မှုဆိုရင်လက်မခံပဲတာမန်လူတည်မှုကိုပဲလက်ခံကျင်နေတော့ကျွန်တော်တို့လည်းထိုင်ကြည့်နေအောင်ပဲရှိတော့တာပေါ့ဗျာဒေါက်တာဝက်ဆန်ရဲ့စကားဆုံးတော့ရှာလော့ဟုန်းကဘာလို့ထိုင်ကြည့်နေရမှာလဲဗျာကျွန်တော်တို့လုပ်လို့ရတာဒီအများကြီးရှိတယ်
အင်စပက်တော်ကလန်ဒန်ရဲ့စိုးဝါးများပြားနေတဲ့မှုခင်းတွေကြောင့်စိတ်ကြယောဂါဖြစ်ချင်နေတယ်။ပုံမှန်ဆိုရင်တော့ဒီအင်စပက်တော်ကအရန်ပြတ်သားပြီးအမှုတစ်ခုကိုရေဆုံးရေပြားလိုက်တတ်တယ်ဗျာ။ခုသူတော်တော်စိတ်တက်ကြနေပြီ။သူ့ကိုနည်းနည်းဖြောင်းဖြားပြီးပြောကြည့်မယ်ဗျာ။မော်ဒီယာတီသားတကယ်မတည်ခဲ့ရင်ခုရက်ပိုင်းလူသိမှုနှစ်ခုလုံးကသူ့လက်ချက်ဆိုတာသိကြတယ်။ဒီပရိုဖက်ဆာကသူ့ကိုခြေရာတိုင်းလာမဲ့သူအကုန်လုံးကိုအလှဲ့ကျရှင်းပြတဲ့လူစားမျိုးဗျာ။ကဲကျွန်တော်တို့ရဲဌာနကိုသွားရအောင်။အင်စပက်တော်မင်းနဲ့တွေ့ဖို့စူးစမ်းကြည့်တာပေါ့ဒီနောက်တော့သူတို့နှစ်ယောက်လည်းမြင်းရထားငှားပြီးရဲဌာနကိုထွက်လာပါတယ်လက်စရိတ်လှုပ်ဆမ်းပါကွာအင်စပက်တော်ကိုပြောပြီးဆမ်းပါငါတို့ကစူးစွဲချတည်တယ်ဆိုတဲ့အလောင်းကြည့်ယုံပါပဲရဲသားလက်စရိတ်ကရှာလော့ဟုန်းအပူကတ်နေတာကိုမတက်သားတဲ့အဆုံးအင်စပက်တော်ဂျုံကိုရှာလော့ဟုန်းနဲ့ဒေါက်တာဝက်ဆန်တို့ရောက်နေတယ်လို့သွားပြောပေးပါတယ်အင်စပက်တော်ကတွေ့ခွင့်ပေးတာမို့သူတို့နှစ်ယောက်လည်းရုံးခန်းထဲကိုရောက်လာကြပါတယ်ကောင်းလေးတွေဘာပြောစရာရှိလို့လဲအင်စပက်တော်ဂျုံကမေးပါတယ်ဒီတော့ရှာလော့ဟုန်းကဒီလိုပါအင်စပက်တော်မင်းကျိုးဆွဲချတည်ထားတဲ့မစ္စတာဖို့အလောင်းကိုကြည့်ချင်ပါတယ်အင်စပက်တော်မင်းခွင့်ပြုပေးနိုင်မလားဗျာကြည့်ပြီးမင်းတို့ကဘာလုပ်မလို့လဲကွာဩဘာမှမလုပ်ပါဘူးအလောင်းကိုကြည့်ပြီးရင်ကျွန်တော်ကအင်စပက်တော်မင်းကိုပြောစရာရှိတယ်ကျွန်တော်ပြောတဲ့စကားကလည်းအင်စပက်တော်မင်းအတွက်အထောက်အကူဖြစ်ပါလိမ့်မယ်ကြည့်ခွင့်သာပေးပါဗျာအင်စပက်တော်ဂျုံဟာခဏစဉ်းစားပြီးမှပဲကောင်းပြီလေဆိုပြီးရှေ့ကဥဆောင်ခေါ်သွားပါတယ်။ရှင်ခွဲယုံမာကအလောင်းကိုစစ်ဆေးလို့ပြီးနေပါပြီ။အလောင်းမော်ကအဖို့ကိုဖယ်လိုက်တဲ့အခါမှာဒေါက်တာဝက်ဆန်ကပြောပါတယ်။အုံနောက်ကိုမစစ်ဆေးဘူးလားဗျ။ဥကောင်းကိုဖွဲထားတဲ့တိုင်ဟာမတွေ့ဘူး။ဒီတော့အင်စပက်တော်ဂျုံကမဟုတ်ဘူးလေ။ဒီလူကဆေးသုံးထားတယ်။လက်မှာအပောက်ရာတွေရှိတယ်။ဆေးကြောင်ပြီးတော့ကိုယ့်ကိုယ်ကိုကျိုးဆွဲချတတ်တည်တဲ့သဘောပဲ။ဒါလောက်ပဲလေဘာဖြစ်လို့လဲ။အင်စပက်တော်ကထိုးထိုးပြန်ပြောတာကိုဒေါက်တာဝက်ဆန်ကတော့ဘဝင်မကြပြီ။ကားလဟုံကအလောင်းသားကိုတိုးကပ်ပြီးလက်ဖြံကအပောက်ရာတွေကိုမှန်ဘလူးနဲ့သေးချစွာကြိတ်ပါတယ်။တော်တော်ကြာကြည့်ပြီးမှရှာလဟုံကပြောပါတယ်။ဒီလူကိုပရိုဖက်ဆာကဆေးထိုးတက်သွားတာပဲ။သူ့စကားကြောင့်အင်စပက်တော်ဂျုံကအံ့အားသင့်သွားပါတယ်။ပရိုဖက်ဆာမော်ရီယာတီကိုပြောတာလား။မဖြစ်နိုင်တာပဲ။မော်ရီယာတီသေးတာဟိုးရက်တွေကလေ။မဟုတ်ဘူးအင်စပက်တော်မင်း။ဝက်ဆန်ကြီးခင်ဗျားဖောင်တင်ခဏပေးစမ်းပါအောင်ဗျာဒေါက်တာဝက်ဆန်စီကနေဖောင်တင်ဆွဲယူပြီးတော့လူသေးလက်ဖြံကအပ်ပေါက်ရာများစွာကိုရှာလော့ဟုန်းကမြင်းကလေးဆွဲပါတယ်ပုံမှန်ထက်ကြည့်တဲ့အပ်ပေါက်ရာတွေကိုမြင်းဆွဲလိုက်တဲ့အခါမှာ M ဆိုတဲ့အခရာပေါ်လာပါတယ်ဒီမှာတွေ့လားအင်စပက်တော်မင်း M ဆိုတာမော်ရီယာတီရဲ့တင်ကေတာဆိုတာအင်စပက်တော်မင်းလည်းသိပြီးသားပဲလေပိုးသေးကြတာကကျွန်တော်တကယ်ချင်းဖီလစ်အဖေဆေးလွန်ပြီးတည်တုံးကလည်းဒီတိုင်းပဲပရိုဖက်ဆာမော်ရီယာတီမသိဘူးဗျာကျွန်တော်တနက်နဲ့ပြစ်လိုက်လို့ရေစိုးမြောင်းနဲ့ပြုတ်ကျသွားတာတော့မှန်တယ်။ဒါပေမဲ့ဒီလူမသိဘူး။မျက်စိမှာပေါ်လာတဲ့အလောင်းကလည်းဒေါက်တာဝက်ဆန်ပြောပုံအရဆိုအုံနောက်တဲ့ဆေးတွေရောက်ပြီးတည်ရတာလို့ပြောတယ်မဟုတ်လား။အဲ့ဒီမျက်စိမှာပေါ်လာတဲ့အလောင်းကမော်ရီယာတီမဟုတ်ဘူး။မော်ရီယာတီတို့တွေဆေးထိုးတက်ပြီးအကွက်ဆင်ထားတာပဲဖြစ်ရမယ်။ဒီပရိုဖက်ဆာကသူသေးပြီလို့သတင်းလွှင့်ပြီးစိတ်တန်းကြဆက်ပြီးတော့ဒုစရိုက်ဂိုင်းတွေကိုခြေလှယ်ခြင်းနဲ့သူပဲဗျ။ဒီပရိုဖက်ဆာကိုစကော့တလန်ရဲ့နဲ့အတူကျွန်တော်ရောဒေါက်တာဝက်ဆန်မှာပူးပေါင်းပြီးဖမ်းကြရအောင်။ဒီတိုင်းမသိချင်အောင်စောင့်မနေပါနဲ့အင်စပက်တော်မင်းရဲ့ရှာလော့ဟုန်းရဲ့စကားကိုအင်စပက်တော်ဂျုံကခဏစဉ်းစားပြီးမှကောင်းပြီလေဒါပေမဲ့ဘာလို့လဲငါ့ကိုအသိပေးကိုဟါကိုထင်ရဆိုင်ပြီးမလုပ်ကြနဲ့ကောင်းပါပြီအင်စပက်တော်မင်းခုတော့ကျွန်တော်တို့ပြန်ခွင့်ပြုပါအောင်သူတို့နှစ်ယောက်လည်းရဲဌာနကပြန်ထွက်လာကြပါတယ်ဝက်ဆန်ကြီးခင်ဗျားကျွန်တော်နဲ့လိုက်ခဲ့ပါလားဘယ်သွားမလို့လဲဗျာဩဒီလိုပါပဲဗျာစိတ်ရင်းနေနေရှင်းဖို့ရှိတယ်ဒီနောက်ရှာလော့ဟုန်းဦးတီဗီသွားတာကတော့မင်းသမီးစင်ဒီကပြဖြောပြတဲ့အဖွဲရဲ့ပြဇက်ယုံကိုဖြစ်ပါတယ်။စင်ဒီကအဖို့လေကန်နဲ့ရှိနေတုံးဧည့်သည်လာတယ်ဆိုလို့ထွက်တွေ့ပါတယ်။ဧည့်သည်တွေကတော့ရှာလော့ဟုန်းနဲ့ဒေါက်တာဝက်ဆန်တို့ပဲဖြစ်ပါတယ်။ရှင်နဲ့ထပ်မဆုံချင်ပါဘူးလို့ပြောပြီးပြီလေ။ဘာကိစ္စလာရတာလဲ။စင်ဒီကလေးတမ်းမမာနဲ့မေးပါတယ်။ဒီတော့ရှာလော့ဟုန်းကမင်းကိုဘယ်သူခိုင်းတာလဲ။ဘာလဲ။ဘာလို့လာပြောနေတာလဲမစ္စတာရှာလော့ဟုန်း။နားမလည်ဘူးရှင်။ဒီမှာစင်ဒီနားမလဲခြင်းအောင်စောင့်မနေနဲ့ပရိုဖက်ဆာမော်ရီယာတီကသူပေးပြီးဆိုတဲ့လုတ်ကြံဆက်ခင်းကျင်လို့မင်းကိုအသုံးချခဲ့တယ်အဲ့တော့မင်းကိုသူကငွေပေးပြီးဒီဇလန်းကိုထွင်ဖို့ခိုင်းပါပဲသူကိုယ်တိုင်မင်းကိုလာတွေ့လားဒါမှမဟုတ်သူတပည့်တယောက်ရောက်နေခိုင်းခဲ့တာလားပြီးတော့မင်းငွေဘယ်လောက်ရလဲရှာလော့ဟုန်းကထိုးသွင်းမိပါတယ်စင်ဒီကမျက်နှာတစ်ချက်ပြတ်သွားပြီးမှရှင်မာရီလာပြောနေတာလေကျမကိုပေါက်တက်ခဲ့ရတယ်လာမပြောနဲ့နော်ရှင်ဟုန်ကျမအချိန်မပေးနိုင်ဘူးဒီလိုပြောပြီးတော့ထိုင်ရာကထလိုက်တဲ့စင်ဒီကိုရှာလော့ဟုန်းကလက်ကိုဖမ်းဆွဲပြီးပြန်ဆွဲချပါတယ်။
ရှာလဟုံးရဲ့အမှုရာကကြမ်းတမ်းသွားတာမို့အနားမှာရှိတဲ့ပြဆက်အဖွဲသားတယောက်ရောက်လာပြီးရှာလဟုံးရဲ့ဆက်ကိုစက္ကနဲပုတ်လိုက်ပါတယ်ဟဲ့ကောင်ဒီမှာလာပြီးပြဿနာမရှာနဲ့ကွာရှာလဟုံးကယုတ်တရက်လှည့်ပြီးတော့ထိုးသူကိုထိုးလိုက်ပါတယ်ဒီတော့ကြံဖွဲသားတွေလည်းဝင်ပါလာကြပြီးရှာလဟုံးကိုဝိုင်းထိုးကြပါတယ်တခြားတခြားသောအဖွဲသားတွေနဲ့ဒေါက်တာဝတ်ဆန်တို့ရဲ့ကြိုးစားဖြန့်ပြမ
ွေးအလိန်လိန်ဖြစ်နေပါတယ်။ဟာဝတ်ဆန်ကြီးဟိုမိမမရှိတော့ဘူး။အမြန်လိုက်ရမယ်။စင်ဒီဟာပြဇက်ယုံကအမြန်ထွက်သွားပြီးလမ်းမပေါ်ရောက်နေပြီဖြစ်ပါတယ်။ဒီလိုလမ်းလျှောက်သွားရင်လည်းမြင်းရထားတစီဟာသူ့မနာရောက်လာပြီးတော့အထဲကလူကတနတ်နဲ့စင်ဒီကိုလှမ်းပစ်ပါတယ်။ဒါပေမဲ့လည်းကံကောင်းစွာပဲကြည်စံကလွဲသွားပါတယ်။နောက်ထပ်မပစ်ခင်မှာမြင်းထားစီကိုရှာလော့ခုံနဲ့ဒေါက်တာဝတ်ဆန်ကတနတ်ကိုစီနဲ့ဝိုင်းပစ်တာမို့မြင်းရထားတဲ့ကတနတ်သမားလည်းခေါင်းမပြူဝွန်တော့ပဲမြင်းရထားကအမြန်မောင်းပြေးသွားပါတော့တယ်။စင်ဒီလည်းကြောက်ကြောက်လန့်လန့်နဲ့ပဲမြေကြီးပေါ်ထိုင်ချလိုနေပါတယ်။မင်းကိုခိုင်းတဲ့သူကသူ့ကိစ္စတွေပေါ်တော့အခုမင်းကိုတတ်တော့မယ်ကွာ။မင်းမှာအသက်အနည်းရရှိတယ်နားလေလားစင်ဒီ။ရှာလော့ဟုံကစင်ဒီကိုပြောပါတယ်။ကျမဘယ်လိုလုပ်ရမလဲရှင်။လောလောဆယ်မင်းဒီတိုင်းနေမလုံးကြုံဘူး။ငါအိမ်ကိုခေါ်သွားမယ်။မင်းကောက်ယုံနေဆိုရင်ပေါ့လေ။ရဲကိုစောင့်ရှောက်ခိုင်းမယ်ဆိုရင်တော့မင်းလဲကြံ့ရပါမှုအချုပ်ထဲနေရလိမ့်မယ်။မင်းသဘောပါပဲ။ရှာလော့ဟုံကပြောတော့စင်ဒီကကျမကိုကာကွယ်ပေးပါရှင်။ကျမမိသားစုအတွက်ငွေလိုအပ်လို့လွယ်လွယ်ရလို့လုပ်မိတာပါ။ဒီလိုဆွဆွရွရွတွေမှန်လဲမသိခဲ့ပါဘူး။ကဲကဲရှာလော့ဟုံကြီးဒီမှာကြကြနေလို့တော့မဖြစ်ဘူး။ဟိုလူတွေပြန်ရောက်လာနိုင်တယ်။သွားကြစို့။ဒေါက်တာဝတ်ဆန်သတိပေးမှာပဲရှာလော့ဟုံလည်းသတိဝင်ပြီးစင်ဒီကိုဆွဲထုတ်ပါတယ်။ဒီနောက်တော့စိတ်ချရမယ်မြင်းရထားတစီငှာပြီးရှာလော့ခုံရဲ့နေအိမ်ကိုလာခဲ့ကြပါတယ်။ရှာလော့ဟုံကိုဆေးထည့်ပေးရင်းနဲ့ဒေါက်တာဝတ်ဆန်ကစင်ဒီကိုလှမ်းပေးပါတယ်။မင်းယောက်ျားကဒုစရိုက်သမားတွေဘာညာတွေဆိုတာကလောက်ကျင်ဆက်တွေပဲလား။ဟုတ်လားစင်ဒီ။စင်ဒီကဘာမှမပြောဘဲခေါင်းငုံနေပါတယ်။ကျွန်တော်ပြောပြမယ်ဝတ်ဆန်။ရှာလော့ဟုံကဝင်ပြောပါတယ်။စင်ဒီကအိမ်တော်မရှိသေးတဲ့အပြုပါပဲ။ဒါကျွန်တော်အထင်ပေါ့လေ။ဟုတ်တယ်မလားစင်ဒီရှာလော့ဟုံကမိတော့စင်ဒီကခေါင်းညှိပြပါတယ်ဒီလိုခေါင်းညှိပြတော့ရှာလော့ဟုံလည်းဝမ်းသာပြီးပြုံးလိုက်ပါတယ်စင်ဒီကိုသူကမြင်မြင်ချင်းနဲ့ကဆွဲလန့်ချစ်ကြိုက်ခဲ့သူဖြစ်ပါတယ်ကဲကျွန်တော်ပြန်အောင်မယ်မစ္စတာဟုံမနေ့ပြန်ပြန်လာခဲ့မယ်စင်ဒီပြန်အောင်မယ်ဗျခွင့်ပြုပါအောင်ဒေါက်တာဝတ်ဆန်ကနှုတ်ဆက်ပြီးတော့ပြန်သွားခဲ့ပါတယ်မင်းအိမ်တော်မရှိတာကိုအရန်ဝမ်းသာမိတယ်စင်ဒီရှာလော့ဟုံကစင်ဒီကိုပြောပါတယ်ဘာလို့ဝမ်းသာတာလဲမစ္စတာဟုံဩဘာရှိအောင်ပါလဲကျွန်တော်ခင်ဗျားကိုမြင်မြင်ချင်းချစ်ခဲ့မိလို့ပဲပေါ့စင်ဒီကရှက်ပြုံးပြုံးပြီးခေါင်းငုံသွားပါတယ်ပြီးမှစင်ဒီကပြောပါတယ်ကျမရှင့်ကိုညာခဲ့မိတယ်လေကျမကြောင့်လည်းရှင်ထိခိုက်ဒဏ်ရာတွေရခဲ့တယ်ကျမကိုစိတ်မပြတ်ဘူးလားဩနောက်ထပ်မလိန်ညာဖို့ပဲလိုတယ်စင်ဒီအထူးသဖြင့်အခုချိန်ကစလို့ပေါ့ရှာလော့ဟုံကဒုသူပြန်ပြောပါတယ်။ဒါနဲ့စင်ဒီကကျမရှင့်ကိုရောဘသူ့ကိုရောလိန်ညာဖို့စိတ်ကူးမရှိသလိုဘယ်တော့မှလည်းထပ်ပြီးလိန်ညာမှာမဟုတ်ပါဘူး။ခုလေကျမကမိသားစုအတွက်ငွေလိုတော့ဒီလိုငွေလွယ်လွယ်ရလို့ပရိုဖက်ဆာခိုင်းတာကိုလုပ်ခဲ့မိတယ်။ဘယ်သူဘယ်ဝါရဲဆိုတာတော့ကျမသူတို့ကိုသိချာမသိပါဘူး။သတင်းစာထဲမှာပါလာမှပဲသိရတာ။ပြီးတော့ခုလိုကျမကိုပြန်တက်ဖို့ကြိုးစားမယ်လို့လည်းမတွေးခဲ့မိဘူး။စူစူရွာရွာကိစ္စတွေဖြစ်လာမယ်လို့လည်းမထင်ခဲ့မိဘူးလေ။ရှင်းယုံညုံမယုံချင်းနေ။ကျမအခုတိမင်းမကောင်းတယောက်ပါပဲ။ယုံပါတယ်ဆင်ဒီ။မင်းကိုယုံပါတယ်။မင်းကိုမျက်စိမိတ်ပြီးယုံတာကလည်းမင်းကိုသိချင်မိလို့ပဲဆင်ဒီ။ကဲဒီညတော့စောစောပဲနားလိုက်ပါအောင်။အိမ်မှာကအိမ်ခန်းနှခန်းရှိတယ်။လွတ်နေတဲ့တခန်းကိုမင်းအိပ်ဖို့ပြင်မိမယ်။ရပါတယ်ကျမဟာကျမပဲပြင်လိုက်ပါမယ်။အိမ်ခန်းမှာအိပ်မယ်ဆိုလေကျမအိပ်လို့အဆင်ပြေပါတယ်မစ္စတာရှာလော့ဟုံး။အာမဟုတ်သေးပါဘူးကျွန်တော်လုပ်ပေးပါမယ်ဒီအိမ်ကိုမင်းခုမှရောက်ဘူးတာလေဘယ်နေရာဘာမှန်းသိတာမဟုတ်ဘူးအခန်းပြင်ပေးမယ်ထို့ညဘူရှာလော့ခုံနဲ့စင်ဒီလည်းအခန်းကိုစီစောစောအိပ်ရာဝင်ခဲ့ကြပါတယ်ညသကောင်တိတ်ဆိတ်နေတဲ့အချိန်မှာတော့အိမ်နိုင်ရန်နဲ့မှန်ပတင်းတချို့ကိုတခုခုနဲ့ပုတ်တလို့ထိမှန်တလို့အတန်လေးတွေကစင်ဒီကိုနိုးလာစေပါတယ်စင်ဒီကမိအိမ်လေးထွန်းပြီးတော့အခန်းမှာနေရာအနှံ့လျှောက်ကြည့်ပြီးပြီးတဲ့နောက်မှာအခန်းတကားဖွင့်ပြီးတော့ဧကန်ဘက်ကိုသွားပါတယ်အေကမ်းမာကလူရိပ်တစ်ခုကိုတွေ့ရပြီးတော့ထိုအရေးစီကစကားသံထွက်လာပါတယ်။စင်ဒီကျွန်တော်အပြင်ထွက်ကြည့်မလို့တကမာကြီးလာပြန်ပိတ်ပြီ။ပြီးရင်ဘာဖြစ်ဖြစ်အိမ်ထဲရမထွက်နဲ့။ကျွန်တော်ကလွဲလို့ဘသူလလာတကားမဖွင့်နဲ့။
အရေးကြီးတယ်နော်အေဂန်နေကအရေးဟာရှာလော့ဟုန်းဖြစ်ပါတယ်ရှာလော့ဟုန်းအနာကိုစင်ဒီကရောက်လာပြီးတော့အိမ်တကားကိုဖွင့်ပေးပါတယ်တကားကိုတေချာပြန်ပိတ်ပြီးတာနဲ့စင်ဒီနဲ့အေဂန်ကဆိုဖာမှာထိုင်လိုက်ပါတယ်ရှာလော့ဟုန်းကတိုက်ရဲ့အပြင်ဘက်ကိုထွက်ပြီးလမ်းဘေးဝဲရာကိုကြည့်တော့ဘာမှတော့မတွေ့ရဘူးလမ်းတစ်လျှောက်လူရှင်းနေပြီးအားလုံးအိမ်မောကျနေတဲ့အချိန်ဖြစ်ပါတယ်ခဏအတွင်းမဲ့လမ်းမီတိုင်းအလင်းရောင်ကြောင့်ထိုးကြလာတဲ့အရင်မဲတစ်ခုကိုရှာလော့ဟုန်းတွေ့လိုက်ပါတယ်။သူ့ရဲ့အနောက်ဘက်ကဖြစ်တာမို့အ мян လှဲ့ကြည့်တော့သူ့တက်လို့တေးပြီဆိုတဲ့ပရိုဖက်ဆာမိုရီယာတီဖြစ်နေပါတယ်။အော်ခင်ဗျားကိုအေးဟုတ်တယ်ငါပဲ။ကောင်မလေးကိုအရင်မတက်ခင်မင်းကိုအရင်တက်မှနဲ့တူတယ်ငှရှုပ်လေး။ပြောရင်းနဲ့ပရိုဖက်ဆာကပြုံးပါတယ်။ပြုံးနေရကနေခက်ကြကြရေးလိုက်တော့အမောင်ရိတ်ကိုစီမှာပုံနေတဲ့လူ၁၀ယောက်ခန့်ကလည်းရိုင်ဖယ်တနက်ကိုစီနဲ့လမ်းပေါ်တက်လာပါတယ်။တစ်ချိန်တည်းပဲမြင်းရထားတစ်စီးကလည်းလမ်းထဲကိုအရှိန်ပြင်းပြင်းဝင်လာပါတယ်မင်းတနတ်ထုတ်ချင်လဲထုတ်ပေါ့နောက်တစ်ချိန်ထပ်ပြီးပြစ်ကြတာပေါ့ငါနဲ့တော့မဟုတ်ဘူးငါလူ၁၀ယောက်နဲ့ပြောရင်ပရိုဖက်ဆာကရည်ရပါတယ်အနာတိုးလာတဲ့လူတွေကတယောက်ကမထင်မှတ်ပဲရှာလော့ဟုန်းကိုတနတ်တင်နဲ့ရုတ်တရက်ရိုက်ချလိုက်ပါတယ်ဒီနောက်တော့ပရိုဖက်ဆာတို့အဖွဲ့လဲသတိမိတ်လဲကျသွားတဲ့ရှာလော့ဟုန်းကိုမြင်းရထားပေါ်တင်ပြီးခေါ်ဆောင်သွားကြပါတယ်အတန်ငယ်ကျေလောင်တဲ့အတန်ဒီကြောင့်ပတ်ဝန်းကျင်ကမအိပ်ပြောနိုင်သေးတဲ့သူတို့ဟာနုံနုံကြကြဖြစ်လာပြီးပရိုဖက်ဆာတို့လူစုလည်းမြင်းရထားကိုအမြန်မောင်းထွက်သွားပါတယ်။သူတို့ UTV သွားနေတာကတော့မြို့စုံကရောင်းမယ်လို့ဆိုင်းဘုတ်ချိန်ထားတဲ့အိမ်ပြတ်ကြီးတစ်လုံးစီဖြစ်ပါတယ်။ထိုအိမ်ဟာမော်ရီယာရတီရဲ့လက်ယုံတပည့်တယောက်ပိုင်ဆိုင်ပြီးထိုတပည့်ကလည်းတလောကမှာတည်ဆုံးသွားတဲ့မစ္စတာဖူးလ်ဆိုတဲ့သူဖြစ်ပါတယ်။ပရိုဖက်ဆာတို့အဖွဲ့လည်းရှာလော့ဟုန်းကိုမြေအောက်ခန်းထဲခေါ်သွားပြီးတန်တိုင်းဒီနဲ့အချင်းခန်းသဖွယ်ပြုတ်လုထားတဲ့အခန်းထဲထည့်လိုက်ပါတယ်။ပြီးပြန်ရလာတဲ့ရှာလော့ဟုန်းကိုလူ၃ယောက်ကဝိုင်းချုပ်ပြီးတော့ပရိုဖက်ဆာကရှာလော့ဟုန်းရဲ့လက်ဖြံကိုစီးထိုးအပ်နဲ့စီးထိုးသွင်းဖို့လုပ်ပါတယ်။ဒီညအဖို့တော့မင်းရဲ့လက်မှာ M အက္ခရာတစ်ဝက်ပဲထိုးခဲ့မယ်။မနှက်ပြန်မနှက်မှာကြံနဲ့တစ်ဝက်ဆက်ထိုးမယ်။ကြံနဲ့တစ်ဝက်ထိုးပြီးရင်တော့မင်းသိပြီပေါ့ကွာ။ခုကတော့တစ်ဝက်ထိုးပြီးရင်ဈေးအရှိန်နဲ့မင်းနှုံးခွေနေအောင်မယ်။ကဲမနှက်တစ်ချိန်ထပ်ထိုးပြီးရင်တော့မင်းဒီလောကကြီးနဲ့ဘာမှမဆိုင်တော့ဘူး။မင်းပြီးရင်တော့မင်းကောင်မလေးအလှပေါ့။ပြောရင်လည်းပရိုဖက်ဆာကအော်ပြီးကြည့်ပါတယ်။ခင်ဗျာလူယုံပါပဲရှာလော့ဟုန်းကပြောပါတယ်ဒီတော့ပရိုဖက်ဆာကမင်းကိုပြောရအောင်မယ်လူလိမ္မာလေးရဲ့စကော့တလန်ရဲ့တပွဲလုံးကိုငါကဂယုမဆိုင်ဘူးကွာဒါပေမဲ့ကြည့်ရတာမင်းတို့တော့အခုဂယုဆိုင်ရမယ်ထင်တယ်မင်းဟာလန်ဒန်နဲ့အင်္ဂလန်တဝိုက်မှာငါ့ကိုကောင်းကောင်းကြီးဒုက္ခပေးနိုင်မယ်သူဆိုတာဟိုတခါညဘက်မင်းနဲ့ရင်ဆိုင်နေရတိလိုက်ရပြီကွာမင်းလိုစုံထောက်တာငါတပည့်ဆိုလို့ရှိရင်မင်းနဲ့ငါလန်ဒန်တမြို့လုံးကိုကောင်းကောင်းကြီးထိန်းချုပ်နိုင်မယ်ဒါပေမဲ့မင်းကငါနဲ့ပြဒါသလန်တန်သလန်ဖြစ်နေတော့ဘာတတ်နိုင်အောင်မလဲဒီနောက်ပရိုဖက်ဆာကရှာလော့ဟုန်းရဲ့လက်ဖြံကိုဆေးထိုးပါတယ်ဒါအရင်လူတွေကိုလည်းငါတတ်ခဲ့တဲ့နည်းပဲကွာမင်းကလူတော်တယောက်မို့သူများနဲ့မတူအောင်နှစ်ခါခွဲပြီးတတ်ရမယ်ရှာလော့ဟုန်းကရုန်းကန်ပေမဲ့အချုပ်ခံထားရလို့ပရိုဖက်ဆာဆေးထိုးသွင်းသမျှခံရပါတော့တယ်ကဲတော့ဘတ်တော့ပြီးပြီဒီဆေးအရှိန်နဲ့ဒီကောင်လေးကောင်းကောင်းလှုပ်ရှားနိုင်မှာမဟုတ်ဘူးငါတပည့်နှစ်ယောက်နေရစ်ခဲ့မနှက်ကြရင်ငါမလာတော့ဘူးစေးထိုးတာကမင်းတို့တေချာတိနေတာပဲအဓိကကအပ်ပေါက်ရာတွေဟာ M အခရာပုံပေါ်ပလိစီဟုတ်ပြီလားဒီကောင်တတ်ပြီးရင်ဘာမှခြေရလက်ရမကျန်စေနဲ့မင်းတို့ရိုင်ဖယ်တနတ်အတုတွေငါပြန်ယူသွားမယ်ငါပစ္စတိုတနတ်တော့လိုလိုမယ်မယ်တလက်ယူထားဒီနောက်ပရိုဖက်ဆာနဲ့ကြံတဲ့ဘက်တွေလည်းပြန်သွားကြပါတယ်ရှာလော့ဟုန်းကိုအခန်းချင်းနဲ့တော့ခတ်ပြီးတော့စောစောကအဆောင်နှစ်ယောက်လည်းအနီးကခုံမှထိုင်ပြီးအရက်တောက်နေကြပါတယ်ထိုတညလုံးဖို့ရှာလော့ဟုန်းဟာစိုးရင်စိတ်တည်းဒေါသတွေနဲ့အလွန်စိတ်လှုပ်ရှားနေပါတယ်။ဒါပေမဲ့ပရိုဖက်ဆာထိုးခဲ့တဲ့ဈေးအရှိန်ကြောင့်နှုံးချနေပြီးတန်တိုင်အကျဉ်းကန်းနဲ့ရောက်နေလို့လေဘာမှတော့မတတ်နိုင်တော့ဘူး။ဒါပေမဲ့လည်းရှာလော့ဟုန်းကစိတ်မလျှော့ပဲမန်တင်းပြီးလွတ်ရလွတ်ချောင်းကိုရှာနေပါတယ်။မနဲ့ရောက်လို့သူ့ကိုအသေးမသက်ခင်လွတ်မြောက်နိုင်မဲ့ဤကိုအမြန်စဉ်းစားရမယ်မဟုတ်ပါလား။နှုံးချတဲ့ဝေဒနာကအဆောင်နှစ်ယောက်ကိုတိုက်ခိုက်ဖို့ဘလို့မှမဖြစ်နိုင်သလိုရိုင်ဖယ်တနက်အတုတွေကိုဂယုစိုက်ဆရာမလိုပေမဲ့အဆောင်တယောက်စီကပစ္စတိုတနက်အစစ်ကိုတော့တတိထားရပါလိမ့်မယ်။ရှာလော့ဟုန်းကတညာလုံးအခန်းချင်းလေးမှာစဉ်းစားရင်အကြံတစ်ခုရလာပါတယ်။နှုံးချနေတဲ့ဝေဒနာကိုတွန်းလှန်မှုနားကျင်တဲ့ဝေဒနာတစ်ခုအစားထိုးရန်လိုတယ်လို့သူကတွေးမိပါတယ်။တညာလုံးအိမ်မပြောင်းအောင်တတိထားရင်မိုးလင်းသည့်အထိစောင့်နေပါတယ်။မနေ့အာယုံတက်တာနဲ့အဆောင်နှစ်ဦးကလည်းစီးထိုးအပ်နေတကွလဲကျနေတဲ့ရှာလော့ဟုန်းစီလာပြီးဆွဲထုပါတယ်။ထိုအခိုက်မှာရှာလော့ဟုန်းကသူ့ရဲ့ရှာကိုသူကိုယ်တိုင်အားကုန်ဖိတ်ကိုက်လိုက်ပါတယ်။မမှန်းဆနိုင်အောင်နာကျင်တဲ့ဝေဒနာကလူကိုဒေါသထွက်စေပြီးတကူလုံးရှိတဲ့အကြောချင်းကြက်သားတွေကိုစက်ခနဲ့ယုံကန်လာစေပါတယ်။
အဲ့ဒီအခိုက်အတန့်တွင်မှာပဲပေါ့ပေါ့ဆဆနေမိတဲ့အဆောင်တယောက်ရဲ့လက်ထဲကတနက်ကိုရှာလဟုံးကအမြန်ဆွဲယူပြီးတော့သူတို့ဘက်ကိုပြန်လှည့်ပြီးချိန်ထားလိုက်ပါတယ်။ကဲငါဆရာတို့ညင်ငိန်လေးနေ။စကားပြောနေရင်လည်းရှာလဟုံးရဲ့ပါဇက်ကလည်းသွေးတွေစီးကျလာပါတယ်။အသေးခိုက်အောင်နားလာတဲ့ရှာကတန်ရာကကြိတ်လိုက်ချင်းခဏပဲဒေါသနဲ့အကြောချင်းတွေကိုနိုးကြစေပေမဲ့စက္ကန့်ပိုင်းအတွင်းအဲ့ဒီအခြေအနေတွေအားလုံးပြန်ပြောင်းပြီးတန်ရာရဲ့နာကျင်မှုကိုသာခံစားရပါတော့တယ်။ဒါကြောင့်လည်းအချိန်ဆွဲမနေတော့ပဲတော်တန်းလန့်ဖြစ်နေတဲ့အချုပ်ခန်းတကားကိုအမြန်ပိတ်ပြီးတော့အဆောက်ဦးတွေကပြေးထွက်လာပါတယ်။အဆောက်နှစ်ဦးဟာအငိုက်ဖက်နာခံလိုက်ရပြီးအချုပ်ခန်းထဲမှာကြံရစ်ခဲ့ပါတယ်။ရှာလဟုံးကသတိမလစ်အောင်ကြိုးစားပြီးတော့ထိရင်မြင်းရထားတစည်းရဲ့အကူအညီနဲ့သူ့အိမ်ကိုရောက်အောင်ပြန်ပါတယ်။ထို့အချိန်မှာပဲဒေါက်တာဝတ်ဆန်ဟာလည်းရှာလဟုံးအိမ်ကိုရောက်လာတဲ့အချိန်ဖြစ်ပြီးတော့အိမ်တကားခောက်ပင်မဲ့အထဲကစင်တီဟာရှာလဟုံးကလွဲရင်ဘသူကိုမှတကားမဖွင့်ပေနဲ့ဆိုလို့ဒေါက်တာဝတ်ဆန်နဲ့အိမ်ဘဝကလှည့်ပြန်ခဲ့ရပါတယ်။ဒီလိုလှည့်ပြန်လာတဲ့အချိန်ရှာလော့ဟုံးကလည်းအိမ်ရှိကိုရောက်လာတာမို့ရှာလော့ဟုံးနဲ့ဒေါက်တာဝတ်ဆန်တို့ဆုံပြစ်သွားကြပါတယ်။ဒီနောက်မှာတော့ရှာလော့ဟုံးပါလာပြီးဖြစ်လို့စင်တီကတကားဖွင့်ပေးပါတယ်။တတိလစ်သွားတဲ့ရှာလော့ဟုံးကိုဒေါက်တာဝတ်ဆန်ကဂရုတစိုက်ချက်မှတ်ကူတာပေးရင်ထိုရပိုင်းအတွင်းမှာရှာလော့ဟုံးရဲ့အိမ်မှာပဲအတူနေခဲ့ပါတယ်။ဒေါက်တာဝတ်ဆန်ဟာရှာလော့ဟုံးကိုပရိုဖက်ဆာနဲ့ထိတ်တန့်မတွေ့ဖို့အကြံပေးပေမဲ့ပရိုဖက်ဆာက "तू မသေးတာကိုတည်သွားပြီဖြစ်တဲ့ရှာလော့ဟုံးနဲ့စင်တီတို့အပြင်ဒေါက်တာဝတ်ဆန်ကိုပါတေချာပေါက်တတ်တော်မှာမို့"ထို့အကြံကိုရှာလော့ဟုံးကငြင်းဆန်ခဲ့ပါတယ်။ပြီးတဲ့နောက်စကော့တလန်ရဲ့နယ်ပူးပေါင်းပြီးပရိုဖက်ဆာမော်ရီယာရတီကိုဖမ်းဖို့အစီအစဉ်ဆွဲပါတယ်။ရှာလော့ဟုံးနဲ့စင်တီတို့ဟာချစ်သူဘဝကိုထိုးချိန်မှာရောက်ရှိသွားခဲ့ကြပါတယ်။စင်တီဟာရှာလော့ဟုံးရဲ့အခြေဦးဖြစ်တယ်လို့ရှာလော့ဟုံးကလည်းစင်တီရဲ့အခြေဦးဖြစ်ခဲ့ပါတယ်။ဒဏ်ရာကြောင့်ဆေးကုသမှုခံယူနေရတဲ့ရက်တွေဟာသူတို့နှစ်ဦးအတွက်အတူရှိနေပြီးတော့အကြည်နူးရဆုံးအချိန်တွေဖြစ်ခဲ့ပါတယ်။ထိုရက်တွေအတင်းမှာပရိုဖက်ဆာရဲ့နှောက်ယှက်ခြင်းကိုမခံရတာကလည်းစကော့တလန်ရက်ကရဲသားလက်စထရိတ်ခေါင်းဆောင်နဲ့အရက်ဝတ်အရဲသား၄ယောက်ကရှာလော့ဟုံးရဲ့နေအိမ်ကိုစောင့်ကြည့်ကာကွယ်နေလို့ပဲဖြစ်ပါတယ်။ဒါပေမဲ့လည်းထိုသူစောင့်ကြည့်ရင်ကာကွယ်ပေးနေတာကိုစကော့တလန်ရက်ကရှာလော့ဟုံးတို့ကိုတော့အသိမပေးခဲ့ပေ။ရှာလော့ဟုံးပုံမှန်ပြန်လဲကျမ်းမာပြီးတော့မနက်ခင်းတစ်ခုမှာတော့သူကဒေါက်တာဝတ်ဆန်ကိုရအောင်စီယုံပြီးသူ့ကိုချုပ်နှောင်ခဲ့တဲ့အိမ်ဟောင်းကြီးစီသွားပြီးတော့ပရိုဖက်ဆာတို့အဖွဲ့ရဲ့တက်သေးတွေကိုရှာဖို့ထွက်လာပါတယ်။မထွက်လာခင်လဲစင်တီကိုတေချာမှားခဲ့ပါတယ်။စင်တီရေကိုတို့ခုအပြင်ခဏသွားရမယ်။နေဘက်ကြီးဖြစ်နေလို့ပရိုဖက်ဆာကဘာမှမလုပ်နိုင်ပါဘူး။နေမဝင်ခင်ကိုတို့ပြန်လာမယ်။ကိုနဲ့ဝတ်ဆန်ကလွဲလို့ဘသူ့ကိုမှတကားဖွင့်မပေးပါနဲ့။ဒီနောက်တော့သူတို့နှစ်ယောက်ဟာမင်းရထားတစည်းငှားပြီးတော့အိမ်ဦးကြီးရဲ့ခက်လန်းလန်းစီကိုလာခဲ့ကြပါတယ်ခက်လန်းလန်းရောက်တော့မင်းရထားဘော်ကဆင်းပြီးသူတို့ဟာလမ်းလျှောက်လာရင်အဝေးကနေလှမ်းကြည့်တော့အိမ်ဦးကြီးကနေတစ်တာတွေကိုတည်ထုတ်နေတာတွေ့ပါတယ်ကြည့်ရတာတော့ပစ္စည်းသူလောင်ယုံဖြစ်အသုံးပြုနေတဲ့ပုံပေါ်ပါတယ်မစ္စတာဟုံးမြေရဲဌာနနဲ့ပူးပေါင်းပြီးလုပ်တာကပိုကောင်းမယ်နော်ကျွန်တော်တို့မှလုပ်ပိုင်ခွင့်မရှိဘူးလေဒေါက်တာဝတ်ဆန်ကရှာလော့ဟုံးကိုတတိပေးပါတယ်ခင်ဗျားပြောတာကျွန်တော်နားလည်ပါတယ်ဝတ်ဆန်ခုကလည်းဖြစ်နိုင်ရင်တက်တည်ချဖို့ပါပဲဖမ်းဆီးဖို့ကတော့ရဲဌာနနဲ့ပူးပေါင်းပြီးဖမ်းရမှာပဲဒီအချိန်မှာပဲမြင်းရထားနှစ်စီးကရှာလော့ဟုံးတို့နားကိုဆက်ရောက်လာပါတယ်မြင်းရထားဘော်ကနေပြီးတော့ Inspector John နဲ့ရဲသား Lestrade အပြင်အခြားရဲသား၈ယောက်ခန့်ပါလာပါတယ် Inspector မင်းပါလားဘလို့ရောက်လာတာလဲဗျာဘလို့ရောက်ရမှာလဲမင်းအိမ်ကို Lestrade တို့အဖွဲ့တောက်လျှောက်စောင့်ကြည့်နေတယ်မင်းအပြင်ထွက်တာနဲ့ Lestrade ကတစင်ငါချက်ချင်းတိတာပဲလေကောင်းပါပြီ Inspector Min ကျွန်တော်ကလည်း Professor တို့အဖွဲ့နဲ့ပတ်သက်ပြီးထောက်လှမ်းရုံပါပဲ Inspector Min တို့ရောက်လာတော့အစင်သိရင်ဖမ်းလို့တောင်ရနိုင်မေးဗျာကောင်းပြီလေရှာလော့ဟုံးငါတခုပြောချင်တာကမင်းငါတို့နဲ့ပူးပေါင်းပြီးငါအမိန့်တိုင်လုပ်ရမယ်ဖြစ်မလားဖြစ်ပါတယ် Inspector Min ဒေါက်တာဝတ်ဆန်ကတော့ဒီကိစ္စတွေအတွေ့အကြုံမရှိဘူးဒီကနေပဲစောင့်နေရခဲ့ရှာလော့ဟုံးအပါအဝင်အားလုံးပဲငါအမိန့်ပေးမှပြည့်ရမယ်နော်သူတို့တွေအားလုံးရှေ့ကိုတဖြည်းဖြည်းရှေ့တူလာချိန်မှာအဆောက်ဦးစီကနေပရိုဖက်ဆာရဲ့တပည့်တွေကတနက်နဲ့လှမ်းပစ်ပါတယ်။တရဆက်ပစ်ခတ်မှုတွေကြောင့်တနက်တန်နေစူညံပြီးရန်ငွေတွေဝေလွတ်နေပါတယ်။ဘာတုံးဟာဒါလန်ဒန်မြို့မှာဟုတ်ရဲ့လား။နေကင်းကြောင်တောင်တလူတွေပစ်ခတ်နေတယ်။ကောင်းပွိုင်နေမြေများမှားရောက်နေရောသလားဟာ။ Inspector John ကထိုသို့ရေရွတ်ပြီးအကာအကွယ်အမြန်ယူပါတယ်။ဒီအချိန်မှာသူ့ရဲ့ဘေးကရှာလော့ဟုံးကဘာမှမပြောဘဲတစ်ဖက်ကပစ်နေသူတွေစီကိုတနက်နဲ့ပြန်ပစ်ပါတယ်။ Inspector ကရှာလော့ဟုံးကိုသူအမိတ်မပေးခင်ပြစ်လိုက်လို့အန်အော်တကြီးကြည့်နေပါတယ်။ဒါပေမဲ့လည်း Inspector ကိုယ်တိုင်ဘာမှမပြောတော့ဘဲတနတ်ထုတ်ပြီးတော့တစ်ဖက်ရန်သူတွေကိုပြန်ပြစ်ပါတယ်။ Inspector ပြစ်တာကိုမြင်တော့ရဲသားတွေကလည်းတစ်ဖက်ရန်သူကိုတနတ်နဲ့ဝိုင်းပြစ်ကြပါတယ်။
ရန်သူတွေပြစ်တာကရဲသားတွေကိုမထိပဲမဲ့အင်စပက်တော်ရဲ့ပြစ်ချက်တွေကတော့ရန်သူနှစ်ယောက်ကိုထိမှန်ပါတယ်ရဲတပ်ဖွဲ့ရှိကိုတက်လာချိန်မှာလူစုခိုင်းသားတွေလည်းအဆောက်အဦးတွေကိုပြေးဝင်ကြပါတယ်ရှာလော့ခုံးနဲ့အင်စပက်တော်အပြင်ရဲသားတွေအားလုံးအဆောက်အဦးတွေလိုက်ဝင်နေအချိန်မှာတော့ဒေါက်တာဝတ်ဆန်အနောက်ကကပ်ပါလာတာကိုဘယ်သူမှသတိမပြုမိတော့ပါဘူးအထက်ကိုရောက်တော့ရှာလော့ခုံးနဲ့ရဲ
Shalo honga nao ka ni tana tan jalu le jiro. Lumai di yao tana tibi le ja toara dui baare. Shalo hongo lumai ka nao ka pika ni. Da sha di yao ka pika lai lu shalo hong atta chena ya ya toa khe baare. Tu nao maa luzo kain ta yao ni ra gu. Shalo hong lo hong amati kebe. Maa gwe da ku ka ni inspector chong toa la baare. Tu tana piyao wa ka le jiang wui hui ni baare. Shalo hong ye nao ka jiang tu gu inspector ka cheng mi pika lai chen pika baare. ที่สาวอู้ตุรกีเนี่ยเกาหลีตรีมเลเซียเนี่ยกว่าอินสเปกเตอร์เบียร์รักกูชาร์ล็อตฮงก้าเข้าหนีไปบ้านเลยอินสเปกเตอร์ก็มองยิ่งเท่ากูเปลี่ยนเวรตัวบ้านเลยชาร์ล็อตฮงนู้อพยพไล่ตัวนี่ใจเย็นตู้เจ้าตมารีก็ถ้าพยพลงกูช่างตัวไหนหนามูลูกเขยบีชาพุยได้ไข่เชียนเพียงตู้บ้านเลยแต่ชาเนียรีก็เลยตั้งแต่เปิดตันวีเดชเชียทัวร์ลาบ้านเลยชาร์ล็อตฮงก็เดียวเที่ยวเที่ยวดูแลยังถ้าคู่ตะคู่บ่ได้ไล่บ้านเลยไอ้ที่ถ
သေးပေါ်ကနေရဲတံထွက်လာပြီးမီးအိမ်အလင်းတစ်ခုလင်းလာပါတယ်။အလင်းရောင်နဲ့အတူစင်ဒီကိုချုပ်ပြီးတော့တနတ်နဲ့ထောက်ထားတဲ့ပရိုဖက်ဆာမော်ရီယာရတီကိုရှာလော့ဟုန်တွေ့လိုက်ရပါတယ်။ဟေးကောင်းလေးမင်းရဲ့စင်ဒီကိုဖမ်းရတာလွယ်လိုက်တာကွာ။မင်းတို့အိမ်ကိုစောင့်ကြည့်နေတဲ့ Last Rate 2အဖွဲ့ထွက်သွားတာနဲ့ခက်ကြမ်းကြမ်းပဲဝင်ဖမ်းလိုက်ရတယ်။နေကင်းကြောင်တောင်ကြီးဆိုတော့ဘေကာလန်တစ်ခုလုံးအုံအုံကြွကြွဖြစ်ပြီးကြံခဲ့တော့တာပဲ။ရှာလော့ဟုန်ကတော့စင်ဒီကိုတယောက်တည်းထားခဲ့မိတာအမှားကြီးမှားသွားပြီလို့နောင်တရပြီးတောက်ခေါက်နေပါတယ်။ဟေးကောင်တောက်ခေါက်မနေနဲ့တနက်အောက်ချလိုက်ရှာလော့ဟုန်းလည်းမတက်တာလို့လက်ထဲကတနက်ကိုအောက်ချပြီးကန်လန့်လန့်ကိုကန်ထုတ်ရပါတယ်။ငါလည်းမင်းလိုပဲဒေါသထွက်နေတာပဲရှာလော့ဟုန်း။ငါတည်ပြီးဆိုတဲ့လုတ်ကြံအစီအစဉ်လည်းပြတ်ရတယ်။ငါကူတော်လည်းအခုဖမ်းခံရပြီ။ငါအားလုံးအစကပြန်ပြီးစီစဉ်ရတော့မယ်ကွာ။ငါနဲ့ရှင်ပြိုင်နိုင်တဲ့လက်ရည်သူပြိုင်ဘက်တယောက်လန်ဒန်မှာပေါ်လာလိမ့်မယ်လို့တွေးတော့တွေးခဲ့ဘူးလေ။ဒါပေမဲ့မင်းလိုမဖြစ်စလောက်ကောင်းလေးတယောက်လို့မထင်ခဲ့မိဘူးကွာ။ငါမင်းကို short တွက်လိုက်မိတယ်။မင်းဟာငါ့ကိုဒုက္ခအပြည့်ဆုံးကောင်းမယ်ကွာ။ဒါပေမဲ့မင်းကငါမတတ်ပါဘူး။မင်းရဲ့အသေးနှလုံးကိုပဲတတ်ပြစ်မယ်။ Professor ဟာသူ့ချုပ်ထားတဲ့စင်ဒီကိုတနက်နဲ့တေးချာတိပြီးပြစ်ခံနေမှာရှာလော့ဟုန်းရဲ့လက်ထက်ကဓာတ်အသေးလေးတစ်လက်ဝှက်ခနဲပြန်ထွက်ပြီး Professor ရဲ့တနက်ကင်လက်ကိုတွားပြီးမှန်ပါတယ်။လက်ကိုဓာတ်မှန်သွားလို့ကြည်စံကထွက်သွားပြီးမယ်စင်ဒီကိုတော့မထိပဲချော်သွားပါတယ်။ Professor လည်းဒူးထောက်ကျသွားပြီးသူတွန်းလိုက်တဲ့အချိန်နဲ့စင်ဒီကထက်ကိုအသေးပေါ်ကနေပြီးပြုတ်ကျလာပါတယ်။ရှာလော့ဟုန်းလည်းပြစ်ထားတဲ့တနက်ကိုအမြန်ပြေးကောက်ပါတယ်။ပရိုဖက်ဆာလည်းသူ့ရဲ့တနက်ကိုနောက်လက်တစ်ဖက်ပြောင်းကင်ပြီးရှာလော့ဟုန်းကိုပြစ်ပါတယ်။ပကုန်းကိုတနက်ကြည်စံမှန်သွားတဲ့ရှာလော့ဟုန်းကသူ့ပြစ်ချထားတဲ့တနက်ကိုမကောက်နိုင်ခင်အနောက်ကိုလန်ကျသွားပါတယ်။ပရိုဖက်ဆာလည်းထက်ကိုအသေးပေါ်ကနေခုန်ချလာပြီးကျမ်းပြင်ပေါ်ကရှာလော့ဟုန်းရဲ့တနက်ကိုအဝေးကန်ထုတ်လိုက်ပါတယ်။ပြီးတော့ရှာလော့ဟုန်းကိုပြောပါတယ်။ဟေကောင်ငါ့ကိုတေးချာကြည့်ပြီးရင်ငါဘာလုပ်လဲဆိုတာတေးချာကြည့်ဒီနောက်တော့ professor ဟာစင်ဒီဘက်ကိုပြန်လှည့်ပြီးတော့ရှောက်သွားပါတယ်ကျမ်းမြေပေါ်ထိုင်ပြီးငုံနေတဲ့စင်ဒီကိုဆွဲတူပြီး professor ကမေးပါတယ်မင်းဒီကောင်ဘယ်လောက်ချက်လဲစင်ဒီကတော့ဘာမှမပြောနိုင်ပဲငိုပဲငုံနေပါတယ်ကဲမင်းချက်သူစီမင်းသွားတော့ professor ကပြောပြီးစင်ဒီကိုတွန်းထုတ်လိုက်ပါတယ်စင်ဒီလည်းရှာလော့ဟုန်းစီကိုအပြေးလာတော့professor နောက်ကနေပြီးတော့စင်ဒီကိုတနက်နဲ့ပြစ်ချလိုက်ပါတယ်။စင်ဒီဟာတနက်တိုင်းရနဲ့လဲကြပြီးတော့ပွဲချင်းပြီးတေဆုံးသွားခဲ့ပါတယ်။ရှာလော့ဟုန်းရဲ့နာနာကြီးကြီးအော်တန်ကအဆောက်အဦးတစ်ခုလုံးကိုလွှမ်းသွားပါတယ်။ professor ကရှာလော့ဟုန်းအနီးကိုတိုးလာပြီးဒဏ်ရာရထားတဲ့ပကုန်းကိုစင်ပြီးကန်ချလိုက်ပါတယ်။ပြီးတော့ professor ကရှာလော့ဟုန်းရှေ့မှာထိုင်လိုက်ပြီးသူ့ကုတ်အင်းကြီးအိတ်ထဲကအကက်လိုက်ထည့်ထားတဲ့ခွဲစိတ်ကန်သုံးကိရိယာတွေကိုထုတ်ပါတယ်။ဒီနောက်တော့ဆေးထွက်အပ်တစ်ချောင်းကိုသူ့ထဲကနေရွေးထုတ်ပါတယ်။စိတ်မပူပါနဲ့မင်းရောငါမတက်ပါဘူးမင်းရဲ့ခန္ဓာကိုယ်အောက်ပိုင်းတည်ယုံလေးပဲဆေးထိုးပေးခဲ့မယ်ရှာလော့ဟုန်းကဒဏ်ရာနဲ့မို့ဘာမှမတုံ့ပြန်နိုင်ပဲပရိုဖက်ဆာပြုသမျှကိုခံရမယ့်အချိန်မှာပရိုဖက်ဆာကိုအနောက်ကနေစုံတစ်ယောက်ကဒုံနဲ့ရိုက်လိုက်ပါတယ်ထိုသူကတော့ဒေါက်တာဝတ်ဆန်ပဲဖြစ်ပါတယ်ပရိုဖက်ဆာလည်းဆေးထိုးအပ်ပစ်ချပြီးပစ္စတိုနဲ့ရမ်းပစ်ပါတယ်
သူပြစ်လိုက်တဲ့ကြည်စံကဒေါက်တာဝတ်ဆန်ရဲ့လက်ကိုရှက်ထိသွားပါတယ်။ဒီနောက်တော့ professor ကဒေါက်တာဝတ်ဆန်ဘက်ကိုတနက်နဲ့ရမ်းပစ်ပြီးတက်ခိုးပေါ်ပြေးတက်ပါတယ်။ကြည်စံကုံတဲ့အထိကိုရမ်းပစ်ပေမဲ့ professor ရဲ့ပြစ်ချက်တွေဟာဒေါက်တာဝတ်ဆန်ကိုတစ်ချက်မှတော့ချက်မထိခဲ့ပါဘူး။ဒေါက်တာဝတ်ဆန်လည်း professor အပြစ်ရက်သွားတာနဲ့ကျမ်းပြင်ပေါ်ကရှာလဟုံရဲ့တနက်ကိုအမြန်ကောက်ယူပြီးထက်ခိုးပေါ်ပြေးလိုက်သွားပါတယ်။ထက်ခိုးအသေးကနေပြီးတော့အနောက်ဖေးလမ်းကြောင်းကိုတက်ရိုက်ဆင်းလို့ရတဲ့လှေကားရှိပြီးအဲ့ဒီကနေ professor လည်းဆင်းပြေးပါတယ်။ဒေါက်တာဝတ်ဆန်ကလည်းလှေကားကဆင်းပြီးလိုက်ပြင်မဲ့နောက်ဖေးလမ်းကတဆင်းလမ်းမပေါ်တက်လိုက်တော့လန်ဒန်မြို့ရဲ့ဘယ်ရက်ကိုဥတီပြီးပြေးသွားမှန်းမသိတဲ့ professor ကိုလုံးဝမတွေ့ရတော့ပါဘူး။အနာပတ်ဝန်းကျင်ကိုနှံ့ဆက်အောင်ရှာပြင်မဲ့ professor ကိုအရေးအယောင်တော့မမြင်ရဘဲဖြစ်နေပါတယ်။ဒေါက်တာဝတ်ဆန်ဟာနောက်ဖေးလမ်းကြားလှေကားကနေတဆင်အင်အိုဂျီရဲ့အထက်ခိုးပေါ်ပြန်တက်လာပါတယ်။ရှာလဟုံကတော့တေဆုံးနေတဲ့စင်ဒီကိုဖတ်ထားပြီးမျက်ရည်ကြီးနေပါတယ်။မမိလိုက်ဘူးမစ္စတာဟုံးရဲ့။ခုနကလည်းကျွန်တော်တနက်ကကြီးကုန်နေလို့နောက်ကနေဒုံးတယ်ပဲရိုက်လိုက်ရတယ်။ခုလည်းဒီလူကိုလိုက်မမိဘူးဖြစ်သွားတယ်။ကျွန်တော်ခွင့်လွှတ်ပါတငယ်ချင်းရဲ့။ဒေါက်တာဝတ်ဆန်ကပြောရင်ရှာလဟုံရဲ့ဒဏ်ရာရထားတဲ့ပုခုံးကိုကျဉ်ကျဉ်နာနာနဲ့ဖိပြီးကင်လိုက်ပါတယ်။professor အပြင်သူတပည့်တယောက်နှစ်ယောက်ကလွဲလို့ကြံတဲ့လူစုကိုင်းသားအားလုံးကိုအသေးရောအရှင်ရောဖမ်းမိပြီးမူရစေကိုတောင်ပြုတ်လုံနေတဲ့အင်အိုကြီးကလည်း inspector ဂျုံရဲ့ထိန်းချုပ်မှုအောက်ကိုရောက်ရှိသွားခဲ့ပြီးဖြစ်ပါတော့တယ်။ရှာလဟုံရဲ့ပခုံးကတနက်တန်ရာဟာပြင်းထန်တာမို့ဆေးရုံတက်ပြီးကုသမှုခံယူရပါတယ်။နောက်တနည်းမနဲ့တော့ဒေါက်တာဝတ်ဆန်ကသူ့ရဲ့အိမ်မှာပြဇက်မင်းသမီးစင်ဒီတေဆုံတဲ့အကြောင်းရေးထားတဲ့သတင်းစာကိုဖတ်ရင်းစိတ်ပြက်စွာနဲ့ပဲထိုသတင်းစာကိုမီးလင်းဖို့ရဲထည့်ပြီးမီးရှို့လိုက်ပါတယ်။ထိုနေ့ကစပြီးတော့ Professor Moriarty ကအချိန်တော်ကြာပျောက်သွားပြီးနောက်ပိုင်းမှာတော့လန်ဒန်မြို့ရဲ့ဒုစရိုက်ခိုင်းတွေကိုပြန်လည်ချုပ်ကင်နိုင်ခဲ့ပါတယ်။ Inspector John ကသူ့အနားမယူခင်မှာ Professor ကိုဖမ်းမိဖို့ကြိုးစားပေမဲ့လည်းသူ့အနားယူပြီးနောက်ပိုင်းရဲသား Lestrade က Inspector တာဝန်ထမ်းဆောင်တဲ့အချိန်ထိ Professor ကိုဖမ်းလို့မမိခဲ့ပါဘူး။ Professor ကရဲတွေကိုလက်တလုံးချလုပ်ပြီးလန်ဒန်မှာပေါ်ပေါ်ထင်ထင်ပဲနေထိုင်ရရှိပါတော့တယ်။စင်ဒီတေဆုံးပြီးတဲ့နောက် Sherlock Holmes ကဘယ်မိမကိုမှတကယ်စိတ်မဝင်စားတော့ပဲလူပြိုကြီးအဖြစ်နဲ့ပဲနေထိုင်ပြီးတော့ဒေါက်တာဝတ်ဆန်နဲ့အတူ Professor Moriarty ကိုရေစုံရေပြားဖမ်းဆီးဖို့ကြိုးစားရင်းနဲ့ရှာလော့ဟုံးအမှုရဲပေါင်းများစွာထပ်မံပြီးပေါ်ထွက်လာခဲ့ပါတော့တယ်ဇလန်းလေးကတော့ဒီမှာပဲပြီးဆုံးသွားပြီဖြစ်ပါတယ်ခင်ဗျနောက်ထပ်ဇလန်းလေးတစ်ပုဒ်ဖြစ်တယ်ရှာလော့ဟုံးနဲ့လန်ဒန်မှာငွေညှစ်သမားလို့အမည်ရတဲ့စုံတော့ဇလန်းလေးကိုနားဆင်ကြည့်ကြပါဦးနော်လန်ဒန်မြို့မှာနေထိုင်ပြီးတော့လူတကာအပေါ်မှာပြန်ကျလွန်နေဂျိုမိုးဆိုတဲ့လူဟာအခုတော့တော်တော်ကြီးပွားလာခဲ့ပါပြီလွန်ခဲ့တဲ့နှစ်တော်တော်ကြာကသူဟာတာမန်လက်လုတ်လက်စားကောင်းလေးတယောက်ပဲဖြစ်ပါတယ်အခုတော့ဂျိုမိုးကတထေးတယောက်ဖြစ်နေပါပြီပြီးတော့သူကသူ့ရဲ့အလုပ်ကိုပို့ပြီးတော့ကြိုးစားနေပါတယ်သူ့အလုပ်ဟာဖြင့်လူတကာစီကနေငွေညှစ်တဲ့အလုပ်ပဲဖြစ်ပါတယ်ဒီလိုငွေညှစ်တဲ့စီမှာလဲသူတစ်ပါးအားနဲ့ချက်ကိုတိအောင်လုပ်ပြီးတော့ကြက်ကင်ချင်းချောက်ငွေညှစ်ခြင်းမျိုးဖြစ်ပါတယ်လူလိန်တွေလူမိုက်တွေကနေတဆင့်သူတပားရဲ့အတွင်ရေးကိုသိအောင်ကြိုးစားပါတယ်သမီးကြီးစားဖြစ်ဖြစ်အရေးကြီးကိစ္စပဲဖြစ်ဖြစ်သူတပားရဲ့အိမ်တော်ရေးပဲဖြစ်ဖြစ်အားနေချက်လျှို့ဝှက်ချက်တွေကိုသူကသိအောင်စုံစမ်းပါတယ်အဓိကကတော့တယောက်နဲ့တယောက်ဆက်သွယ်ရမှာအပြန်အလှန်ပေးကြတဲ့စာတွေကိုဂျုံမိုးကအသေးအံရှာဖွေတတ်ပါတယ်လန်ဒန်မြို့ကရောတခြားမြို့တွေကပါသူ့ရဲ့အပေါင်းပါတွေကိုတင်ရလို့ရှိရင်ငွေကြီးထက်ထိုက်တန်တန်ပေးပြီးတော့တည်င်းရယူလေးရှိပါတယ်။အပြန်အလှန်ပေးကြတဲ့စာတွေကိုလည်းရနိုင်တဲ့လောက်ရအောင်လုပ်ခိုင်းပြီးတော့စာလေးတစ်စောင်အတွက်ဂျုံမိုးကသူကြိုက်ရင်ကြိုက်တဲ့လောက်ငွေပုံပေးတတ်ပါတယ်။အရင်ကတော့သူကိုယ်တိုင်သူများအကြောင်းစုံစမ်းတာတွေလူတကာကိုအယုံသွင်းပြီးတော့အပြန်အလှန်ပေးစာတွေကိုရဖို့ကြိုးစားတာတွေလုပ်ခဲ့ပေမဲ့လည်းအခုတော့သူကတဆင့်တက်ပြီးတော့လူမိုက်တွေလူလဲတွေကိုသာငွေပေးပြီးအရှာခိုင်းပါတော့တယ်။1880ကျော်ဆိုတော့လေလူတယောက်နဲ့တယောက်ဆက်သွယ်ရေးကစာပို့တာပဲရှိတယ်မဟုတ်ပါလားဒီလိုနဲ့သူတစ်ပါးရဲ့အတွင်းရေးကိုစုံစမ်းပြီးတော့တက်တည်ဖြစ်တဲ့စာတွေရလာတဲ့အခါမှာအဲ့ဒီစာနဲ့ကာယကံရှင်တွေကိုချိန်ချောက်ပါတယ်လူကုန်တန်တွေကိုပဲဥတီပြီးတော့လှူစားနေတဲ့အတွက်ကိုယ့်ရဲ့လျှို့ဝှက်ချက်မပေါ်ခြင်းနဲ့လူကုန်တန်တွေဟာအရှက်ကွဲမှကြောက်ပြီးတော့ဂျုံမိုးကိုနှုတ်ပိတ်ခါပေးပြီးစာကိုလက်ဆဖြောက်ရပါတယ်ဂျုံမိုးခိုင်းတဲ့သူတွေကလည်းသူတို့တည်တဲ့သူများအတွင်ရေးတစ်ခုခုရခဲ့ရင်ဂျုံမိုးကိုလာရောက်စားပြီးတော့ငွေလည်းဖြစ်ဖြစ်မြောက်ရကြတဲ့အတွက်ဂျုံမိုးအတွက်ကိုအစွမ်းကုန်အလုပ်လုပ်ပေးကြပါတယ်ဂ
ချုံမိုးကတော့သူ့တပည့်တပန်းတွေကိုပေးတဲ့ငွေကြေးထက်အစများစွာကိုကာယကံရှင်လူကုန်တန်တွေစီကနေတောင်းပါတယ်ဒီလိုချင်းချောက်ငွေညှစ်တာကတချို့ကလည်းငွေပေးပေမဲ့တချို့ကလည်းဂယုမဆိုင်ခဲ့ပါဘူးချုံမိုးချင်းချောက်တာကိုဂယုမဆိုင်တဲ့သူတွေဟာအရှက်တကွဲအကျိုးနဲ့ဖြစ်ရင်ဖြစ်မင်္ဂလာပွဲရှိရင်လည်းပြက်လူပြက်နဲ့တချို့ကရှက်ပြီးတော့မိမိကိုယ်ကိုတတ်တည်သွားတဲ့အထိဖြစ်ခဲ့ပူပါတယ်ဂျုံမိုးဟာလွန်ခဲ့တဲ့နှစ်20ကျော်လောက်ကလန်ဒန်ကပြဇာတ်မင်းသားနေတန်ဆိုသူရဲ့တပည့်ဖြစ်ခဲ့ပါတယ်နေတန်နားမှာအတူနေပြီးတော့နေတန်သွားတဲ့စီလိုက်ခိုင်းနာကိုလှုပ်ပြီးတော့တကယ်လူယုံလူရင်းတယောက်ဖြစ်ခဲ့ပူပါတယ်အဲ့ဒီအချိန်ကတော့ဂျုံမိုးဟာရိုးရိုးသားသားလုတ်ကင်စားတောက်နေသူတယောက်ဖြစ်ပါတယ်နေတန်ဟာနာမည်ကြီးပြဇာတ်မင်းသားဖြစ်ပြီးတော့လူကြိုက်များလှပါတယ်။နောက်ပိုင်းမှာနေတန်စီကိုသူ့ရဲ့ပြည်သက်တွေစာရီပို့ကြတဲ့အခါမှာအထူးသဖြင့်တော့ရှင့်နေကြီးဆင်မြူရယ်ရဲ့စာရီကပိုများပါတယ်။နေတန်ကလည်းဆင်မြူရယ်အပေါ်မှာလေးစားသလိုဆင်မြူရယ်ကလည်းနေတန်ကိုအကူအညီအများကြီးပေးပါတယ်။ရှင့်နေကြီးဆင်မြူရယ်ဟာလူချမ်းသာတစ်ယောက်ဖြစ်ပြီးတော့သူဟာတွေးလိန်တစ်ယောက်လည်းဖြစ်ပါတယ်။ရှင့်နေကြီးကမိမတွေအပေါ်မှာမုန်းတီးတဲ့စိတ်ရှိသူဖြစ်ပြီးနေတန်ကိုပဲနှစ်သက်တဲ့စိတ်ရှိခဲ့ပါတယ်။ဒါကြောင့်ရှေ့နေကြီးဟာနေတန်ကိုသူကချစ်ကြောင်းနဲ့သူဟာတွေးလိန်တယောက်ဖြစ်တာကိုစာထဲရေးပြီးတော့ပြောပြခဲ့ပါတယ်။အဲ့ဒီအချိန်ထိရှေ့နေကြီးနဲ့နေတန်ဟာအပြင်မှာနှစ်ယောက်တည်းတည်တန်းတော့မတွေ့ဘူးသေးပါဘူး။ရှေ့နေကြီးကနေတန်ကိုဆွဲလန်းစိတ်ပူလာပြီးတော့စာနဲ့အကုန်ဖွင့်ပြောခဲ့ခြင်းပဲဖြစ်ပါတယ်။နေတန်ဟာလူကောင်းတယောက်ဖြစ်တဲ့အတွက်နေတန်ကိုခုလိုပြောပြတာကဘာမှပြဿနာမရှိပါဘူး။ရှင်နေကြီးကနေတန်ကိုအဲ့ဒီလိုစာရီပို့ပြီးတော့နေတန်ဟာစာကိုထုံးစံအတိုင်းပဲအန်ဆွဲထဲမှာထည့်လိုက်ပါတယ်။ပြီးတဲ့နောက်တော့ရှင်နေကြီးကိုအရန်လေးစားကြောင်းနဲ့အမြဲတမ်းအတွက်လည်းမိတ်ဆွေတွေလိုနေသွားမှာဖြစ်ပြီးတော့သူကတော့ရှင်နေကြီးသဘောကိုမလိုက်လျောနိုင်ကြောင်းစာပြန်ခဲ့ပါတယ်။အဲ့ဒီနောက်ပိုင်းတော့ရှင်နေကြီးနဲ့နေတန်လည်းအဆက်အသွယ်ပြတ်သွားခဲ့ပါတယ်။နေတန်ကစာရီကိုအန်ဆွဲထဲထည့်ခဲ့ပြီးမယ်။အဲ့ဒီစာရီကိုတစ်တာတွေပြောင်းပြီးဂျုံမိုးကဘာရင်မဟုတ်ယူဖတ်တတ်ပါတယ်။ရှိနေကြီးရဲ့စာကိုဖတ်ပြီးတော့ဂျုံမိုးတယောက်ဟက်ဟက်ပက်ပက်ရဲခဲ့ပူပါတယ်ရဲတာထက်ပူပြီးတော့လည်းသူ့မှာဘာအကျံအစီမှမရှိခဲ့ပါဘူးဒီလိုနဲ့နှစ်နေနေကြတော့ရှိနေကြီးဆင်မြူရဲကအိမ်တော်ပြုတ်ဖို့ဖြစ်လာပါတယ်သူကစေးပေးမီယူအဖြစ်နဲ့အိမ်တော်ပြုတ်မယ်လို့ဆုံးဖြတ်ပြီးတက်လက်ပိုင်းလူကုန်တဲ့အမျိုးသမီးတဦးနဲ့ဆေးဆက်ခဲ့ပါတယ်ပြဇာမင်းသားနေတန်ကတော့ပြဇာကတဲ့အလုပ်ကိုစွန့်ပြီးတော့တနေတကြီးမှာအိမ်တော်ကျနေပါပြီဂျုံမိုးကတော့လန်ဒန်မှာပဲဂျုံရကျပန်းလုပ်ပြီးနေထိုင်လျက်ရှိနေပါတယ်။နာမည်ကျော်ရှိနေကြီးဆင်မြူရဲ့စိတ်ဆက်ကြောင်းလန့်ခြင်းဟာသတင်းစာတွေပါလာတော့ဂျုံမိုးလည်းဒါကိုဖတ်မိပါတယ်။ပြီးတော့ရှိနေကြီးဟာတွိလိန်ဆိုတာရဲ့နေတန်စီကိုမိမတယောက်လိုချွဲနှဲ့ပြီးတော့စာရေးပို့တာရည်ရဲ့ကိုဂျုံမိုးကပြန်တတိရပြီးတော့တဟားဟားနဲ့ရဲမိပါတယ်။အဲ့ဒီနေ့ကဂျုံမိုးဟာသူ့တစ်တာတွေကတလုံးကိုဖွင့်လိုက်ပြီးတော့အထဲမှာနေတန်ပြဆက်မင်းသားလုတုံးကရှိနေကြီးနဲ့အခြားသူအချို့ပေးထားတဲ့စာတွေကိုထုတ်ကြည့်ပါတယ်။အဲ့ဒီထဲကမှရှင့်နေကြီးရဲ့စာကိုဖောက်ပြီးတော့ဂျုံမိုးလည်းတည်တည်ချာချာပြန်ဖတ်ပြီးတစ်ချိန်လုံးရည်နေပါတော့တယ်။ပြီးတော့ဂျုံမိုးကစကျင်နောက်ကျင်တဲ့အကြံတစ်ခုခေါင်းထဲဝင်လာခဲ့ပါတယ်။သူကရိုးရိုးသားသားစနောက်ဖို့တွေးလိုက်တဲ့အဲ့ဒီအကြံဟာစားဖို့နေရေးခက်ခဲနေတဲ့သူ့ဘဝကိုပြောင်းလဲသွားစေပြီးတော့ရာဇဝတ်ကောင်ဘဝကိုပါတွန်းပို့မယ့်အကြံဖြစ်နေတာကိုသူကိုယ်တိုင်အဲ့ဒီအချိန်ကမသိခဲ့ပါဘူး။ဂျုံမိုးကရှင့်နေကြီးရဲ့စာကိုရှင့်နေကြီးလက်ထက်မဲ့အမျိုးသမီးစီပို့လိုက်ပါတယ်။အမျိုးသမီးကစာဖတ်ပြီးတော့ရှက်လဲရှက်ဒေါသလည်းဖြစ်တာနဲ့ပဲရှင့်နေကြီးရဲ့အိမ်ကိုလိုက်သွားပါတော့တယ်။ရှင့်နေကြီးအိမ်မှာကအမှုတွေတချို့ရဲ့မိတ်ဆွေတချို့ရဲ့ရှိလို့နေပါတယ်။အမျိုးသမီးဟာစာအိတ်ကိုရှင့်နေကြီးစီပစ်ပေါက်ပြီးတော့လက်ထပ်ပွဲဖြတ်သိမ်းချောင်းပြောပြီးပြန်ထွက်သွားပါတယ်။ရှင့်နေကြီးနဲ့အတူဧည့်သည်တွေလည်းအံ့ဩပြီးတော့ကြံခဲ့ကြပါတယ်။နောက်တနေ့တော့ရှင့်နေကြီးဟာတွိလိန်ဖြစ်တယ်ဆိုတာရောပြဇတ်မင်းသားနေတန်ကိုချစ်ကြိုက်ခဲ့တာရောတရင်တွေဟာပြန့်နှံ့ခဲ့ပြီးတော့တော်တော်ကြီးအရှက်တကွေဖြစ်ရပါတယ်။စာပို့ပြီးတဲ့ကတရင်ကိုနားဆွင့်နေတဲ့ဂျုံမိုးဟာဒါကိုကြားပြီးတော့ရင်မောလို့နေပါတယ်။သူ့ရဲ့လှုပ်ရက်တစ်ခုကလူကုန်တဲ့အတိုင်းဝိုင်းကိုခရက်ရိုက်သွားစေတာမို့သူ့ကိုယ်သူပီတိတွေတောင်ဖြစ်လို့နေပါသေးတယ်။ပြဿနာကဒီလောက်နေတော့ပြီးမသွားခဲ့ပါဘူး။ရှက်လို့အိမ်ထဲကနေအိမ်ပြင်မထွက်ဘူးနဲ့ရှေ့နေကြီးဟာကျိုးဆွဲချပြီးတော့သူ့ကိုယ်သူတက်တည်သွားခဲ့ပါတယ်။ရှင့်နေကြီးကိုကုတ်ကိုအဆုံးစီရင်တာကြားတဲ့အခါတော့ဂျုံမိုးတယောက်စိတ်မကောင်းဖြစ်မိပါသေးတယ်။သူ့အနေနဲ့တော့ဒီလောက်ကြီးစိုးရွားသွားလိမ့်မယ်လို့မမျှော်လင့်ခဲ့ပါဘူး။ဒါကြောင့်လဲခုလိုဖြစ်ရတာဆိုပြီးစိတ်ထိခိုက်မိပါတယ်။ဒါပေမဲ့သူ့ရဲ့စိတ်ထိခိုက်မှုတွေကခဏတာအတွက်ပါပဲ။
ဂျွန်မိုးကသူ့လုပ်ရက်အပေါ်မှာတွေးပြီးတော့အကြံတစ်ခုဝင်လာခဲ့ပါတယ်။သူကဒီစာကိုမပို့ခဲ့ရင်ရှေ့နေကြီးလည်းသေမှာမဟုတ်တလို့မင်္ဂလာပွဲလည်းပြက်เสียအကြောင်းမရှိပါဘူး။ဒီတော့မင်္ဂလာတပွဲနဲ့အသက်တစ်ချောင်းကသူ့လက်ပေါ်မူတည်ခဲ့တယ်မဟုတ်ပါလား။တန်ဖိုးအနေနဲ့ကဖျက်မရပါဘူး။မင်္ဂလာလည်းဆောင်ဖြစ်ပြီးတော့လူလည်းမသေးဘူးဆိုရင်ကျိုးကင်ထားတဲ့သူ့ကိုတန်ရာတန်ကြီးပေးရင်ရနေတာပဲ။ဒီလိုစဉ်းစားပြီးတော့ဂျွန်မိုးလည်းတောက်ခေါက်မိပါတယ်။ဒီစာရီနဲ့ရှင်နေကြီးကိုချင်းချောင်းဝင်ညှစ်ခဲ့ရင်အခုချိန်မှာသူတော်တော်ထောနေလောက်ပါပြီ။အခွင့်အရေးကိုကောင်းကောင်းအသုံးမချမိလေခြင်းဆိုပြီးသူ့ကိုယ်သူအပြစ်တင်နေပါတော့တယ်။ပြီးတဲ့နောက်မှာတော့ဂျွန်မိုးကစာရီထည့်ထားတဲ့တစ်တာကိုဖွင့်ပြီးစာတအိတ်ကိုအသေးတန်ရှာပါတော့တယ်။ဘာကြောင့်လဲဆိုတော့အရင်ကနေတန်စီကိုပို့လာတဲ့စာရီထဲမှာရှင်နေကြီးလိုပဲနေတန်ကိုအရန်သဘောကျတဲ့အပြိုကြီးတယောက်ရှိခဲ့ပါတယ်။အဲ့ဒီအချိန်ကနေတန်ကလည်းလူလွတ်အပြိုကြီးနဲ့စာပေးစာယူတွေတော်တော်လုပ်ပြီးအပြင်မှာချင်းဆုံမှုတွေလည်းရှိခဲ့ကြပါတယ်အပြိုကြီးကလည်းရှေ့နေကြီးလိုလူကုန်တန်တယောက်ဖြစ်တာမို့နေတန်ကိုငွေကြေးအထောက်ပံ့တွေပေးခဲ့ပါတယ်အပြိုကြီးကလူကုန်တန်တယောက်ဖြစ်ပြီးသူမစီကငွေကောင်းကောင်းညှစ်မယ်လို့ဂျွန်မိုးကဆုံးဖြတ်လိုက်ပါတယ်ဒါကြောင့်လည်းစာအိတ်ကိုအမြန်ရှာပါတော့တယ်အပြိုကြီးပဲကန်ဆိုးတာလားဂျွန်မိုးပဲကန်ကောင်းတာလားတော့ပြောမရပါဘူးအပြိုကြီးရဲ့စာကသူမရဲ့စီးတစိမ့်တောင်ခန့်နှိပ်ထားပါသေးတယ်ဒါကိုတွေ့တော့ဂျွန်မိုးလည်းအယံပြော့သွားပါတယ်ဂျွန်မိုးကအပြူကြီးရေးထားတဲ့စာတွေကိုသူ့လက်ရည်နဲ့ကူးရေးပြီးတော့စီးတစိမ့်ကိုလည်းပုံစံလူဆွဲလိုက်ပါတယ်နောက်တော့သူရေးထားတဲ့စာကိုစာရိုက်ကနေတဆင့်အပြူကြီးစီပို့ပါတယ်အဲ့ဒီအပြူကြီးကလန်ဒန်ကတော့မဟုတ်ပါဘူးသူမကဘော်တီမိုးမှာနေပါတယ်ပြဇာမင်းသားနေတန်ဟာလည်းအခုလက်ရှိမှာဘော်တီမိုးမှာနေနေပြီးတော့သူနေတဲ့အိမ်ကိုအပြူကြီးစီကရတဲ့ငွေနဲ့ဝယ်ထားခဲ့ခြင်းပဲဖြစ်ပါတယ်ဂျွန်မိုးကအပြူကြီးလိပ်စာကိုစုံစမ်းပြီးစာရိုက်ကနေတဆင့်စာထည့်ခဲ့ပါတယ်။အပြူကြီးလက်စာကိုဖတ်ပြီးတော့ထိတ်လန့်သွားပါတယ်။စာထဲမှာကသူမတစ်ချိန်ကရေးခဲ့တာတွေကိုအတိအကျပြန်ကူးထားတာဖြစ်တဲ့အတွက်မူရင်းစာမဟုတ်ပေမဲ့အခုစာပို့လိုက်တဲ့သူစီမှာတော့သူမရဲ့လက်ရေးအစစ်နဲ့မူရင်းစာအစစ်စီးတစိမ့်အစစ်တွေရှိနေမှာသိကြနေပါပြီ။ဒါနဲ့ပဲအပြူကြီးလည်းစာထဲမှာဂျွန်မိုးပြောထားတဲ့အတိုင်းလန်ဒန်ကိုလိုက်လာပါတယ်။ဂျွန်မိုးကသူမနဲ့တွေ့တော့စာအိတ်အစစ်ကိုပြန်ပေးမှဖြစ်ကြောင်းပြောပါတယ်။အဲ့ဒီအတွက်သူ့ကိုလန်ဒန်မှာတိုက်ခန်းတခန်းဈေးပေါ်ပေါ်နဲ့ဝယ်ပေးရမယ်လို့တောင်းဆိုပါတယ်။ဒါပေမဲ့အပြူကြီးဟာအိမ်တောင်ကြနေတာလည်းမဟုတ်။အရင်ကလူလွတ်တဘာဝချစ်ကြိုက်ခဲ့တာကိုယခုလူတွေတီးလဲဂယုဆိုင်ဆရာမရှိတဲ့အတွက်ဂျွန်မိုးတောင်းဆိုတာကိုမလိုက်လျော့ခဲ့ပါဘူး။ဒါပေမဲ့နေတန်ကလည်းဘော်ဒီမိုးမှာနေနေတာရဲ့။သူမဟာလည်းအရင်တည်းကဘော်ဒီမိုးကနာမည်ကြီးလုပ်ငန်းရှင်ဖြစ်နေတာရဲ့အကြောင်းဒီကိစ္စတွေဟာလူကြားထဲမရောက်ပဲအေးအေးချမ်းချမ်းနေခြင်းနဲ့ဆိုပြီးဂျွန်မိုးကိုတတက်ရရတိုက်ခန်းလေးတစ်ခန်းတစ်နှစ်စာငှားရမ်းပြီးတော့အပေးယူတဲ့သွားခဲ့ကြပါတယ်ဂျွန်မိုးရဲ့ပထမဆုံးချင်းချောက်စာပို့ပြီးတော့ငွေညစ်တာဟာအထိုက်လျောက်အောင်မြင်တယ်လို့ပဲပြောရမှာပဲဖြစ်ပါတော့တယ်ဒီတော့ဂျွန်မိုးကနောက်ထပ်ပြီးတော့ချင်းချောက်ပြီးစာပို့ငွေညစ်တာတွေထပ်မံလုပ်ဖို့ကြံစီပါတော့တယ်သူ့ရဲ့မိဟောင်းဆွေဟောင်းတွေတခြားလူကုန်တန်တွေရဲ့ကိုပြစ်မှတ်ထားပြီးတော့စုံစမ်းတရင်ယူလာတွေစာသက်တည်ရှာတာတွေလုပ်ဖို့ဂျွန်မိုးစ조사ပါတော့တယ်ဒီတော့ဒီလိုကိစ္စကငွေ300မှာဖြစ်တဲ့အတွက်သူ့ကိုအပြူကြီးငှားပေးထားတဲ့အခန်းကိုတစ်နှစ်စာပြန်ပြီးတော့တခြားသူကိုတစ်ဆင့်ငှားလိုက်ပါတယ်ရလာတဲ့ငွေနဲ့ဂျွန်မိုးတယောက်ဟာသူ့စိတ်ကူအတိုင်းပဲလူကုန်တန်တွေရဲ့လျှို့ဝှက်ချက်တွေနဲ့စာသက်တည်တွေကိုငွေအကုန်ခံပြီးမနာမနေရှာဖွေပါတော့တယ်သူ့ရဲ့ချင်းချောက်ငွေညှစ်မှုတွေဟာတော်တော်လေးထိရောက်ခဲ့ပါတယ်သူရဲ့အဲ့ဒီလှုပ်ရက်တွေကရရှိလာတဲ့ငွေနဲ့သူဟာနှစ်တော်ကြာလာချိန်မှာတော့တထေးတယောက်ဖြစ်လာခဲ့ပါပြီ။အရင်ကသူတယောက်တည်းလှုပ်ခဲ့တဲ့ချင်းချောက်ငွေညှစ်မှုတွေကလူသူသိမ့်မသိခဲ့ပေမဲ့လည်းအခုတော့တပည့်လက်သားတွေမွေးပြီးကြဲကြဲပြင်းပြန်လှုပ်ဆောင်နေပါတယ်။တရင်ပေးတာတွေစာသက်တွေကိုမက်လောက်အောင်ငွေပေးရယူပြီးသူကတော့အဲ့ဒီသက်တွေနဲ့လူကုန်တန်တွေကိုချင်းချောက်ငွေညှစ်တာပဲလှုပ်ပါတော့တယ်။ပြီးတော့လေဂျွန်မိုးကသူ့ရဲ့နာမည်ကိုCharles Augustus Melverton လို့ပြောင်းပြီးပကြီးပြာခန်းကြီးတခန်းကိုလည်းဖွင့်လှစ်ထားပါတယ်။အရင်ကတော့လူမသိသူမသိခဲ့ပေမဲ့သူ့ရဲ့ချင်းချောက်ငွေညှစ်မှုတွေဟာနောက်ပိုင်းတစားတက်တစားများလာတဲ့အတွက်ရဲဌာနရောစုံထောက်တွေကပါလန်ဒန်ကချင်းချောက်ငွေညှစ်သမားကိုခြေရာခံနေကြပြီပဲဖြစ်ပါတယ်။တညမှာတော့လန်ဒန်မြို့စင်ကြီးဘုံရက်ွက်တစ်ခုကလမ်းမီးတိုင်အောင်မှာလူတယောက်ရက်ပြီးစီးတံဖွာနေပါတယ်။လမ်းပေါ်မှာလူကျဲနေပြီးတော့ခဏကြာရင်လူကြီးတိတ်ဆိတ်ပါတော့မယ်။တက်တိုင်အောက်ကလူကခက်လှန်းလှန်းကဟိုတယ်တလုံးစီလှမ်းကြည့်နေပါတယ်။ခဏကြာတော့ဟိုတယ်မျက်နှာစာအခန်းတစ်ခန်းကနေ
Luye de Kuga Chapiare Dre, Tatan Ogaluha, Hotel Shigu Tabare. Hotel Boga, Mute Media of Saint Labido, Belefomogu Labi, Kunaga Lugu, Sarzan Tebi Bari. Eddie Luga Sago Jubido, a mere man Murega de Kandakangu lakebari. Bido a Kanaga Kaubido, a Tega Lugu, Edisa Bele Bari. Miss Wendy be like dear Mr. Gay. Dilu Bureau, Mr. Gay Sudule, Sago Ubido, a tega tango, my time is sapabari. Sala Bure tu yet begale, a tego win la kebari. Sapabido, Mr. Gayna, Sago million purego, ditevi, tatuabari. Sayula Duga, Mr. Gay Matia, Miami, Milanza punire sago, sweato lebari. Eddie now teach her things he be. Toluga sago, John Mosi, doabido, young sabari. Dilune non napello jaro, nega the timaji dioga, shallow home, liabu pecore dre, shallow home ne, tata watsandule, name you ligu jaula bido, the timaji ne, twiso mari. The timajiga at the goze lao shibido, pita kalatine ne du pipari. So now jigu paya at a charo mahobabu, pigere epaga, jamaru mitazuma, petanataku jongeare, jama the miji windy ne, tuya kemun deviga. Lenango canatuagere. David got a sign in yoga kubu subi, Lenama say on tedali. Pitching all. Lenamara windy yet in Yiza hong shide. Turojin piami set to a migajare. Turori sa a bay you globe your chain and chain to a gajare. Diga sari to mamma jobia jimabu. Tabi me, so not you piobu lure tinuli. Windy rea sari, Lenanga ludiaka blue yatuare matiu. Eddie Sarigo, Windy Yauja Davis, you bogate. Duga Sama Bogan, Jamatami Windy, will change out being winged. Jamatami Alem a Bibu Shan. Biro Jamaule a Dima Biu. Bama Mapilla Pulu to a ting and alley. We may arrow who are two Yauja Davis, you, Sari Bulalu. Kupitanari Pipido. Jamatami Netama Guedwa Javi. Jamai at the Migale a Pishigero. Dahu Jamama Dido Babu. Bile Bidwage Babi. Tabi me Eddie Luyoma at a cha a pimashire du rego, a pimashi a pishabi, sat that day in a mere doka be melu. Taja sound out you do a man's own porto a ye you busy chine. The Timaji is a gago jarro, shallow hongale. Gomabi, madame. Ye tanagale diluigu chia canibari. Genole, Josa shabu jibame. A jojan tu yeno, madanzi, you geno, a jonjabi bame. Not a needle, shallow hongale. Landangu piana kejabari. Landan yuga chan won jeji to kuremaro, party lead to kulo nibari. The teji Mr. Shenga, duzeni lawn lindane, midazu makes really go peja tajin pibari. Linda eating ejin, gate the rose on rele yalu nibari. Mr. Shenga lindaga, di larema letter doma piedalu, to do mingla we pilu dimajagema, gate the rose on rele, letter javarome. Piozea party lead pimaro, ede guzile. In Pianwaja Bari. The Dota Milan Lindaru Mitazule in Pianwaja Biro. Mr. Shane to the Baye, Impo Mute Mieve, Jange Jabari. Nyabe Yalabimu, Impo Mute Mile Eya Winta Biro. Teaching my Mr. Shane a Pientuabu Wolle Bari. Gulum of Manshima, Mr. Shane, to go to Teach Hajiyen. Matimatane, Timbaku, call like Bari. Mr. Shane, drilling the Alpidalu, Ling to Nita de Diale Pibari. The baby to grow to be an arrest team a base sambu, mark a body. To the beggar me at honey like booching me, Mr. Shenga, to Dominiago Matisigin etra, Yabetrade, Nami and Honey with Dwake body. Mr. Sheng Dwaragaro, a chocolate coupe body. Any glamaga, a mutang in a chichoriha. The chinsu capiane pure video. Any glaga, drilling the etra, to carbon the coupe pillow nibari. Mr. Shenga, the way to Kuma time video a yet out in. Opera the chin so needed gong legal tea and genie barry. A gong lega, decalay and amaji associate pipido. Mr. Shenga jinied to lay pipari. Eri chima, Mr. Shenga bakongu. The zondioga lapo barry. Legido, to do a sadder than town piabari. Pido do not go like a boo pio barry. To do her among chat her any yagas a boy went to cuckoo called tabari. Eri is a boy went my tiny dagaro. John Moe and Pipari. John Moe would read on Mr. Shenga and Otabari. The Gagaro John Moe would look on Mia Tijabari. Tabi Mele, Pajibiak and Panshin. The Tiji Child Orchestra Melva Dan Suredu in Nebe, Tijajin Pipari.
ဂျွန်မိုးရဲ့လို့တော့ဘယ်သူမှမသိကြပါဘူးဂျွန်မိုးဟာမစ္စတာရှိန်ထက်ကိုငဲပါတယ်ကိုကြီးရှိန်ထိုင်ပါအောင်ဗျစကားလေးပါလိပြောရအောင်ဒီလူနေရာကိုလာတာကိုဘယ်သူကိုမှမသိစေခြင်းနဲ့မစ္စတာရှိန်ဟာဒီမဲ့မစ္စတာမေဗတ်တန်ကျုပ်တို့ဘာစကားမှပြောစရာမရှိဘူးဒါနဲ့ပဲဂျွန်မိုးကခုနကစာကိုပြပါတယ်အကိုကြီးဒီစာကိုဖတ်ကြည့်ပါဦးပြီးရင်တော့ပြောစရာရှိသွားလိမ့်မယ်မစ္စတာရှိန်ကစာကိုယူဖတ်ပြီးတော့ဒေါသထွက်သွားပါတယ်ခင်ဗျားဒီစာဘယ်ကရလဲဂျွန်မိုးကိုမေးလိုက်ပါတယ်ဒါနဲ့ပဲဂျွန်မိုးကဒီစာကကျွန်တော်ရေးထားတာလीကျွန်တော်လက်ရေးနေငူရင်းစာအစစ်အကိုကြီးရေးထားတဲ့စာတွေကတော့ကျွန်တော်လုံလုံချုံချုံသိမ်းထားပါတယ်တဲ့တဲ့ပဲပြောမယ်အကိုကြီးရဲ့ဇနီးလောင်းစီဒီစာရီမပို့စေချင်ရင်ကျွန်တော်ကိုပေါင်1000ပဲပေးမစ္စတာရှိန်ဟာအလွန်ထိတ်လန့်သွားပြီးတော့မင်းဒီစာရီဘယ်ရရတာလဲ။အော်ဘယ်ကများရှိရအောင်မလဲ။အကိုကြီးရဲ့အချစ်တော်ကောင်လေးကကျွန်တော်စီလာရောင်းစားထားတာလေ။မစ္စတာရှိန်လည်းဒေါသထွက်ပြီးတော့ကလက်ကသူ့နဲ့ကြိုက်နေတဲ့ကောင်လေးအခန်းကိုသွားပါတယ်။ကောင်လေးကတော့တချင်းဆိုပြီးလို့သူ့အခန်းထဲမှာအဝတ်လဲနေပါတယ်။ဟေ့ကောင်မင်းဘယ်လိုလုပ်လိုက်တာလဲ။ဒေါသတကြီးနဲ့မစ္စတာရှိန်ကကောင်လေးကိုပြေးထိုးဖို့လုပ်ပင်မယ်လေ။ကလက်ကအဆောင်တွေကမစ္စတာရှိန်ကိုချုပ်ပြီးတော့အပြင်ဆွဲထုတ်သွားပါတယ်။ပြီးတဲ့နောက်ဝိုင်းဝန်းပြီးတော့ထိုးကြိတ်ကြပါတယ်။ဟဲ့လူဒီလိုခင်ဗျားထတ်မလာနဲ့။ထတ်တွေ့လူကတော့အသေးပဲနော်။ဒီလိုပြောပြီးတော့အဆောင်တွေလည်းအထဲကိုပြန်ဝင်သွားကြပါတယ်။မစ္စတာရှိန်လည်းစိတ်ပြက်လက်ပြက်နေပဲမြင်းထားငှားပြီးတော့သူ့အိမ်ကိုပြန်လာခဲ့ပါတယ်။သူဟာတကယ်တမ်းတော့တထေးကြီးဆိုတဲ့နာမည်ပဲကျန်ပါတယ်။ဂျွန်မိုးတောင်းတဲ့ပေါင်1000ကျွဲသူ့မှာမရှိပါဘူးအိမ်ကြီးကိုရောင်းပြီးပေးလိုက်ရင်ငွေကအများကြီးပို့ပေးမယ်လေဒီလိုအိမ်ကြီးအိမ်ကောင်းမျိုးကိုတော့သူဘရောမှထပ်ပြီးပန်ရတော့မှာမဟုတ်ပါဘူးဒီအိမ်ကြီးကိုရောင်းပြီးတော့ပေါင်1000ကျွဲကိုဂျွန်မိုးကိုပေးလိုက်ရင်လေပူတဲ့ကြံငွေနဲ့အလေလက်တန်းစားအိမ်တလုံးဝယ်တဲ့အခါမှာသူ့ကိုလင်ဒါကအထင်သေးပြီးလက်မထက်မှာကိုလည်းစိုးရိမ်ပါတယ်ဒါကြောင့်ဘာပဲဖြစ်ဖြစ်ဂျွန်မိုးကိုငွေမပေးဖို့အတွက်ဆုံးဖြတ်လိုက်ပါတယ်ဒီလိုနဲ့ပဲနောက်နှစ်ရက်ကြာတော့မစ္စတာရှိန်ရဲ့ခြံကြီးမှာဆိဇက်ပွဲကျင်းပကြပါတယ်။မစ္စတာရှိန်ကဧည့်သည်တွေနဲ့အပြင်မှာရှိနေချိန်မှာအထဲမှာကလင်ဒါတို့ရှိနေပါတယ်။လင်ဒါရဲ့မိသားစုအပြင်ကေတီတို့မိသားစုပါရှိနေကြပါတယ်။ခဏကြာတော့အင်းစီအမျိုးသမီးကလင်ဒါစီကိုစာအိတ်တစ်အိတ်ယူလာပေးပါတယ်။စာအိတ်ဖောက်ကြည့်တော့ပန်းကြောက်ကလေးတစ်ခုနဲ့စာနှစ်ဆောင်ထွက်လာပါတယ်။စာကတော့မစ္စတာရှိန်ဟာကလက်ကသူ့ကောင်လေးစီပို့ခဲ့တဲ့စာတွေပဲဖြစ်ပါတယ်။လင်ဒါကစာဖတ်ပြီးတော့မျက်နှာနီးရဲလာပါတယ်။ပြည့်တဲ့နောက်မှာငိုပြီးတော့ချမ်းအပြင်ကိုပြေးထွက်သွားပါတော့တယ်။အားလုံးလည်းအံ့အားသင့်နေကြပြီးတော့မစ္စတာရှိန်ကလင်ဒါနောက်ကိုပြေးလိုက်သွားပါတယ်။ချမ်းပြင်ရောက်သွားတဲ့လင်ဒါကိုမစ္စတာရှိန်ကလှမ်းဆွဲပြီးတော့အကျိုးအကြောင်းမေးတဲ့အခါမှာလင်ဒါကမစ္စတာရှိန်ကိုပားရိုက်လိုက်ပါတယ်။ပြီးတော့သူမရဲ့လက်ထဲကစာကိုပြပါတယ်။မစ္စတာရှိန်ဟာစာတွေကိုကြည့်ပြီးတော့စိတ်တက်ကြသွားပါတယ်။ဂျွန်မိုးကတကယ်ပဲလှုပ်ချလိုက်ပြီးဖြစ်ပါတယ်။ဆေးဆက်ပွဲလည်းပြတ်သွားသလိုမစ္စတာရှိန်ရဲ့အကြောင်းတွေလည်းသတင်းပြန့်သွားခဲ့ပါတယ်မစ္စတာရှိန်တယောက်တော့စိတ်တက်ကြပြီးအဲ့ဒီညမှာပဲအစိတ်တောက်လို့အဆုံးစီရင်သွားခဲ့ပါတယ်ရဲဌာနကတော့တည်ဆုံးသူမစ္စတာရှိန်ရဲ့အခန်းကိုရှာဖွေတဲ့အခါမှာရှာလော့ဟုံးလိပ်စာတက်ထားတဲ့စာတစောင်ကိုတွေ့ပါတယ်စာကပို့ဖို့စီစဉ်ထားပြီးတော့မပို့ရသေးခင်မှာမစ္စတာရှိန်ကတည်ဆုံးခဲ့ခြင်းဖြစ်ပါတယ်စာအိတ်ကိုဖွင့်ကြည့်တော့အထဲကစာစုံတော်ကြီးရှာလော့ဟုံးနဲ့တိုင်ပင်မှုအတွက်တွေ့ခွင့်တောင်းထားတဲ့စာဖြစ်ပါတယ်ဒါအပြင်တော့ဘာအကြောင်းရာမှမပါပါဘူးစာကိုဖတ်ပြီးတော့ Inspector Lestrade ကဒီအဆုံးစီရင်မှုနောက်ွယ်ကသဲလွန်စားတချို့ကို Sherlock Holmes ကရနိုင်တယ်ဆိုပြီး Sherlock Holmes ရဲ့အိမ်ကိုအ мян သွားပါတယ်။ Hello Lestrade ပါလား။ဘာများထုလုပ်တော့ဒေါက်တာ Watson ရဲ့အမေကိုမဖြေဘဲနဲ့ Inspector Lestrade ကစွန်တော်ကြီးခင်ဗျားတထေး Mr. Shane ကိုတည်လား။အော်တည်တာပေါ့ဗျာ။ကဲဒါဖြင့်သူ့စီရခင်ဗျားဘာတွေတည်တာလဲ။သူဘာတွေပြောသေးလဲကျုပ်ပြောစမ်းပါဦး။ဒီတော့ရှာလော့ဟုံးနဲ့ဒေါက်တာဝင်ဆန်ကပြုံးပြီးတော့တည်တယ်ဆိုတာကခုဒီမှာမစ္စတာရှိန်ကိုကိုကိုအဆုံးစီရင်တဲ့တင်စာမှာပါလာတယ်လေအဲ့ဒါကိုဖတ်ပြီးတည်တယ်လို့ပြောတာအရင်ကမသိပါဘူးဒေါက်တာဝင်ဆန်ကတင်စာကိုထောင်ပြပြီးတော့ Inspector Lestrade ကိုပြောပြပါတယ်ဒီတော့ Inspector Lestrade ကလည်းစာတစောင်ထုတ်ပြပြီးတော့မစ္စတာရှိန်ကခင်ဗျားစီကိုပို့ဖို့စီစဉ်ထားတဲ့စာပဲစာမပို့ခင်သူကဆုံးသွားတယ်ဒါတခုခုတိုင်ပင်ခြင်းလို့နေမယ်။စာထဲမှာလည်းအဲ့လိုတော့ရေးထားတယ်။ဩဟုတ်ပါပေါ့လက်စထရီရဲ့။ဒါပေမဲ့သူနဲ့ကြုံမတွေ့ပြခဲ့တော့
ဘာလဲဆိုတာကြောက်လည်းမသိရဘူးလေဖြစ်နိုင်တာကတော့သူ့အကြောင်းလူသိရှင်ကြားလှုပ်လိုက်တဲ့သူရဲ့ကိစ္စပဲထင်ပါတယ်ရှာလော့ဟုန်းကပြောတော့ inspector ကကဲကဲခင်ဗျားမစ္စတာရှိန်းနဲ့ဘာမှမပြောပြခဲ့ဘူးဆိုရင်လေထားတော့ကြုပ်အလုပ်တွေရှိသေးတယ်ပြန်ဦးမယ်ဗျအ мян ပြန်ထွက်သွားတဲ့ inspector Lestrade ကိုကြည့်ပြီးတော့ဒေါက်တာဝက်ဆန်ကဒီလူခင်ဗျားဘာသိလဲအသေးတန်လာမေးနေတာပဲဗျခင်ဗျားစီကသိရတာရှိလို့ရှိရင်ရဲမင်းကြီးစီကိုအ мян သွားပြီးအစီရင်ခံမလို့လေအော် Lestrade ရဲ့ခက်ပါပြီ inspector Lestrade ပြန်သွားပြီးတဲ့ခဏကြာတော့အမျိုးသမီးငယ်တဦးရှာလော့ဟုန်းတို့အိမ်ကိုရောက်လာပါတယ်စုံတော်ကြီးရှာလော့ဟုန်း ਨੇ တွေ့ကျင်လို့ပါရှင်အော်ဟုတ်ကဲ့ကျုပ်ကရှာလော့ဟုန်းပါပဲဘာကိစ္စများရှိလဲဗျကျမရဲ့ပြဿနာလေးတခုတိုင်ပင်ပြီးအကူအညီတောင်းချင်လို့ပါဩကောင်းပါပြီဝင်ပါခင်ဗျအမျိုးသမီးငယ်ကခုံမှဝင်ထိုင်ပြီးတော့ဒေါက်တာဝက်ဆန်ကိုကြည့်နေပါတယ်ရှာလော့ဟုန်းကဒေါက်တာဝက်ဆန်နဲ့အမျိုးသမီးငယ်ကိုမိတ်ဆက်ပေးပါတယ်ဒါကကျုပ်မိတ်ဆွေဒေါက်တာဝက်ဆန်ပဲကျုပ်ရဲ့တွဲဘက်ပေါ့ဗျမိန်းကလေးရဲ့ကိစ္စကိုစိတ်ချလက်ချပြောလို့ရတယ်ဒီတော့မှပဲမိန်းကလေးကအဆချီပြီးတော့စကားပြောပါတယ်ကျမနာမည်ကကေတီပါလန်ဒန်ကပါပဲမင်းညာကသူ့ကိုယ်သူအဆုံးစီရင်သွားတဲ့မစ္စတာရှိန်းကိုစုံတော်ကြီးတိမှာပေါ့အော်ဟုတ်ကဲ့တိပါတယ်မင်းကလေးကမစ္စတာရှိန်းနဲ့ဘယ်လိုများပတ်သက်လို့လဲအော်ကျမကတော့ဘာမှမပတ်သက်ပါဘူးမစ္စတာရှိန်းရဲ့ဇနီးလောင်းလင်ဒါကတော့ကျမရဲ့အချစ်ဆုံးတငယ်ချင်းပါပဲလင်ဒါစီကိုတစုံတစ်ယောက်ကမစ္စတာရှိန်းအเจ้าတွေပို့လိုက်လို့သူတို့မင်္ဂလာပွဲပြတ်သွားတယ်အဲ့ဒီစာပို့လိုက်တဲ့သူကအခုကျမကိုလည်းချင်းချောက်နေတယ်။ဒီမနက်ပဲသူ့စီကချင်းချောက်စာရောက်လာတယ်လေ။ဒီတော့စုံတော့ကြီးစီကိုအာကူတကြီးလာခဲ့ရတာပါပဲ။ဘလို့များချင်းချောက်လို့လဲမိန်ကလေးရဲ့။ကျမကကျမခင်မောင်လောင်တထေးလေးဝီလျံနဲ့လက်ထပ်တော်မှာကျမတို့မင်္ဂလာပွဲမတိုင်ခင်သူကကျမကိုပေါင်12,000တောင်းတယ်။အဲ့ဒါမပေးနိုင်ရင်ကျမမင်္ဂလာပွဲကိုပြတ်အောင်လုပ်မယ်တဲ့။ဩဟုတ်ပါပြီမင်းကလေးမင်္ဂလာပွဲပြတ်အောင်လုပ်မလို့ဆိုရင်လုပ်လို့ရနိုင်မယ့်အကြောင်းချက်တွေတော့ရှိရလိမ့်မယ်ဒီတော့မင်းကျုပ်ကဘာမှမချွေးမချံအမှန်တိုင်းပြောပြစီခြင်းနဲ့ဘာမှရှက်ဖို့ကြောက်ဖို့မလိုကျုပ်ကအမှန်တိုင်းပုံမနေရင်ပြောမှာကျုပ်ကကူညီလို့အဆင်ပြေမယ်လေဒါနဲ့ပဲကေတီဆိုတဲ့မင်းကလေးကဟုတ်ကဲ့ကျမပြောပြပါမယ်ကျမကအရင်နေတဲ့နယ်မှာရီစာဟောင်းရှိခဲ့တယ်သူနဲ့ကျမတကယ်ချစ်ခဲ့ကြပါတယ်ဒါပေမဲ့ तू ကတော့လူပေလူတွေတယောက်ဖြစ်နေတယ်။ကျမမိဘတွေကလုံးဝသဘောမတူဘူး။ပြီးတော့ကျမအဖေကလည်းတေးပြီးကျမကြီးမကောင်းတော့အဖေကိုစိတ်ချမ်းသာစေချင်တယ်။ဒါကြောင့်မို့ကျမရီစာကိုကျမဖျက်ခဲ့တယ်။ခုတော်တော်လေးကြာတော့ကျမတို့လန်ဒန်ကိုပြောင်းလာပြီးတထေးလေးဝီလျံနဲ့တွေ့ပြီးတော့ချစ်ကြိုက်ခဲ့တာပဲ။ तू ကတော့တကယ်လူကောင်းတယောက်ပါ။ခက်တာကလင်ဒါတို့ကိစ္စပြီးတော့ငွေညစ်သမားကကျမကိုချင်းချောက်လာတယ်။ကျမအရင်ကကျမရီစာစီကိုစာရီရေးခဲ့တည်ခက်တာကလင်ဒါတို့ကိစ္စပြီးတော့ငွေညစ်သမားကကျမကိုချင်းချောက်လာတယ်။ကျမအရင်ကျမရီးစားစီကိုစာရီရေးခဲ့ဘူးလေ။အဲ့ဒီစာရီကိုသူ့စီဘလို့ရောက်နေလဲမသိဘူး။ကျမတို့ကနောက်လာ18ရက်နေ့မှာမင်္ဂလာဆောင်ပါလေ။အဲ့ဒါ14ရက်နေ့မတိုင်ခင်သူ့ကိုပေါင်12,000ပေးဖို့တောင်းဆိုတယ်။ကျမအဖေကလည်းဆုံးသွားတာတိတ်မကြသေးဘူး။ကျမလိုတာမန်မိသားစုကဘလို့လုပ်ပြီးပေါင်12,000ပေးနိုင်မှလဲဆုံးတော့ကြည့်ရဲ့။ဆုံးတော့ဒီကိစ္စကိုဘလို့နီးနေများဖြေရှင်းမိနိုင်မလဲလို့အမှုလာအပ်ရတာပါပဲမင်းကလေးရဲ့စကားကိုကြားတော့ရှာလော့ဟုန်းကဒါနဲ့စာရီကသူ့စီရောက်ဖို့ဘသူကများပေးတယ်လို့ထင်လဲမင်းစိတ်ထဲမတင်ကြတဲ့သူရှိလားဒီလိုမျိုးတော့ကျမကိစ္စတွေကိုတည်တာကကျမမိဘနဲ့တငယ်ချင်းလင်ဒါပဲရှိပါတယ်လင်ဒါကဒီလိုတော့လုပ်မယ်မထင်ပါဘူးကောင်းပြီလေမင်းကလေးစိတ်အေးထားပြီးတော့ကျုပ်မင်းကလေးစီကိုဆက်သွယ်ပါမယ်။သူ့ဘက်ကဆက်သွယ်လာရင်လည်းကျုပ်ကိုချက်ချင်းပြောပေါ့။ကောင်းပါပြီဆုံတော်ကြီး။ဒီနောက်တော့ကေတီဆိုတဲ့မင်းကလေးလည်းပြန်သွားခဲ့ပါတယ်။ညနေကျတော့ရှာလော့ဟုန်းနဲ့ဒေါက်တာဝက်ဆန်တို့ဟာလမ်းလျှောက်ထွက်ကြပြီးအိမ်ပြန်လာတဲ့အခါမှာတော့ရှာလော့ဟုန်းအတွက်စာတစောင်ရောက်နေပါတယ်။ကျုပ်တို့နှက်ဖြန်ညနေ6နာရီခွဲခင်ဗျားအိမ်မှာပဲစုံပြီးစကားပြောတာပေါ့။စာထဲမှာကထိုးကဲ့သို့ရေးထားပါတယ်။စာဖတ်ပြီးတာနဲ့ဒီစာကိုငွေညစ်သမားဂျွန်မိုးပို့လိုက်မှရှာလော့ဟုန်းသိပါတယ်။နောက်နေ့တော့ရှာလော့ဟုန်းကဘဲမှမသွားဘဲညနေ6နာရီခွဲကူတာအိမ်မှာထိုင်ဆောင်နေပါတယ်။ညနေရောက်တော့ဒေါက်တာဝက်ဆန်လည်းပြန်ရောက်လာခဲ့ပါတယ်။6နာရီခွဲအတိမှာတော့ရှာလော့ဟုန်းတို့တိုက်ခန်းအရှိကိုမင်းရထားတစီရောက်လာပြီးတော့ယထားပေါ်ကနေဂျွန်မိုးဆင်းလာပါတယ်။
မင်းမရင်းကနေကြည့်နေတဲ့ရှာလော့ဟုတ်ကဂျိုမိုးကိုပကြီးပြကန်းပိုင်ရှင်ချားလ်အော့ဂတ်စတန်မဲဗာတန်လို့ပဲသိထားပါတယ်။ဒါကြောင့်လဲဂျိုမိုးဟာချားလ်အော့ဂတ်စတန်မဲဗာတန်မဲလားလို့တွေးပြီးတကားခောက်တန်ကိုနားဆွင့်နေပါတယ်။ခဏကြာတော့တကားခောက်တန်ထွက်လာပါတယ်။အော်မစ္စတာမဲဗာတန်မလား။အထဲဝင်လေ။မစ္စတာမဲဗာတန်တဖြစ်လဲဂျိုမိုးကအခန်းထဲဝင်လာပါတယ်။ကျုပ်ဖြစ်နေလို့အရန်အံ့ဩသွားလား
ဆမျိုးကဒီလောကမှာမရှိပါဘူးမစ္စတာမက်ဗတ်တန်ရှာလော့ဟုန်းကပြန်ပြောတော့ဂျွန်မိုးကပြောပြီးတော့ကျုပ်ကချင်းချောက်ထားတဲ့သူကမစ္စတာရှာလော့ဟုန်းကိုလာပြီးအကူအညီတောင်းထားတယ်ဆိုတော့ကျုပ်အနေနဲ့ခင်ဗျားနဲ့လာတွေ့ရတာပေါ့လေဒီကောင်မလေးကခင်ဗျားမဟုတ်ဘဲနဲ့တခြားသူတွေနဲ့တိုင်ပင်ရင်တော့ကျုပ်ခုလိုလာတွေ့ပြန်မှာမထင်ဘူးဒီတော့ခင်ဗျားကဒီကိစ္စကိုကူညီဖို့ကောင်မလေးအမှုအတ္တကိုလက်ခံထားပေးပြီလားဒါဖြစ်ရင်လေကုညီလက်ဆနဲ့ခင်ဗျားပဲအဆက်ဆက်ရာစီစဉ်ပြီးတော့ကောင်မလေးစီရပေါင်12000ယူခဲ့ပြီးပေါ့ဆုံတော့ကြည့်ရဲ့ဂျုံမူကပြောတော့ရှာလော့ဟုန်းကပြန်ပြောပါတယ်ခင်ဗျားကစာရီရထားတယ်ဆိုပြီးချင်းချောက်တယ်ဆိုတော့တကယ်ရောစာရီရထားလို့လားဗျဘာစာမှမရှိပဲရမ်းပြီးချင်းချောက်နေတာလားရှာလော့ဟုန်းဒီလိုပြောလိုက်တော့ဂျုံမူကဟဲ့ဟဲ့ပပရေးပါတယ်အဲ့ဒီစာရီကျုပ်ယူလာပါတယ်ဆုံတော့ကြည့်ပုံမှန်ဆိုကျုပ်နဲ့အတူစာရီမထားပါဘူးဒါပေမဲ့လည်းကျုပ်အခုလာတွေ့တာကလန်ဒန်ကနာမည်ကျော်ဆုံတော့ကြီးဆိုတော့လေကျုပ်ဘက်ကပမိုင်နိုင်ရှိတယ်ဆိုတော့တတ်သိပြချင်းလို့လေဂျွန်မိုးကစာအိတ်ကိုထုတ်ပြီးတော့မြင်သာအောင်ဖြန့်ပြပါတယ်ပြီးတဲ့နောက်တော့သူ့ရဲ့ကုတ်အင်းကြီးအိတ်ထဲပြန်ထည့်သိမ်းလိုက်ပါတယ်ဒီနောက်တော့ရှာလော့ဟုန်းကဂျွန်မိုးကိုမေးပါတယ်ခင်ဗျားဒီစာရီပို့လို့ကောင်မလေးနဲ့လက်ထက်မဲ့ဝီလျံကအဲ့ဒါတွေကိုဂယုစိုက်ပါမလားလူငယ်တဘာဝသမီးရေးစားကိစ္စပဲလေ။ကောင်မလေးမှာအပြစ်မှမရှိပဲ။ဒီလိုပြောတော့ဂျွန်မိုးကအားရပါရရဲပါတယ်။ဒီမှာဆုံတော့ကြည့်။ဝီလျံအကြောင်းကိုခင်ဗျားဘယ်လောက်သိလဲ။ကျုပ်ကောင်းကောင်းသိတယ်။အရန်စီစားကြောင်တဲ့သူ။သူယူမဲ့မိမကလူပေလူတေတယောက်နဲ့အကြာကြီးချစ်သူဖြစ်ခဲ့တာ။သူကဂယုမဆိုင်ပဲနဲ့ဒီမိမကိုလက်ထပ်မယ်လို့ထင်နေလား။မထင်နဲ့ဆုံတော့ကြည့်ရေ။ဒီစာပို့လိုက်တာနဲ့သူတို့မင်္ဂလာပွဲပြတ်သွားလိမ့်မယ်။ကျုပ်ကြောင့်လည်းခင်ဗျားကြားဘူးတာပဲကျုပ်လုတ်တဲ့အလုတ်တန်ရပိုင်မလုတ်တာဗျဂျွန်မိုးကထိုကဲ့သို့အထက်စီးဆန်ဆန်ပြောပါတယ်ဒါနဲ့ပဲရှာလော့ဟုန်းကခင်ဗျားကောင်မလေးကိုမတနာဘူးလားသူ့မှာအပြစ်မရှိပါဘူးသူ့အဖေကလည်းတိတ်မကြခင်ကမှဆုံးပါသွားခဲ့တယ်ခင်ဗျားသူ့ကိုတော့လှုပ်ပေးလိုက်ပါဂျွန်မိုးကျုပ်ကိုဂျွန်မိုးလို့မခေါ်နဲ့ဗျကျုပ်ကမစ္စတာချားလ်စ်အော့ဂတ်စတမဲဗတ်တန်ဂျွန်မိုးဆိုတဲ့စင်စင်ရဲရဲကောင်လေးကအတိတ်မှာပဲရှိတာဒီတော့ဆုံတော့ကြည်နောက်လ18ရက်နေ့ကေတီနဲ့ဝီလျံမင်္ဂလာဆောင်မယ်14ရက်နေ့ကျုပ်စီပေါင်12000မပေးရင်တော့18ရက်နေ့မှာမင်္ဂလာပွဲလည်းမရှိဘူးမှတ်လိုက်ဟုတ်ပြီလားကဲကျုပ်ကိုပြန်ခွင့်ပြုအောင်ဒီတော့ရှာလော့ဟုန်းလည်းရုတ်တရက်ထပြီးတော့နေ့ကောင်ဂျွန်မိုးမင်းအဲ့ဒီစာအခုငှားလိုက်တဲ့အဆန်မဟုတ်ရင်တော့မင်းနားပြီးသားမှတ်ရှာလော့ဟုန်းရဲ့လှုပ်ရှားမှုကိုကြည့်ပြီးတော့ဒေါက်တာဝက်ဆန်လည်းအနီးကခုံတလုံးကိုကောက်ကင်ပြီးဂျွန်မိုးကိုရိုက်ဖို့ချိန်ထားပါတယ်အာတဲခတ်တဲ့သူတွေပဲချင်းချောက်တာကလည်းလက်သီးနဲ့ကလထိုင်နဲ့ကျုပ်ကိုဟာတလုပ်နေတာလားဒီမှာကြည့်စမ်းဒီလိုပြောပြီးတော့ဂျွန်မိုးကသူ့ကုတ်အင်းကြီးအိတ်ထဲကနေတနတ်ကိုထုတ်လိုက်ပါတယ်ခင်ဗျားတို့နှစ်ယောက်လုံးညင်ညင်နေဒီမှာဆုံတော့ကြည့်ခင်ဗျားနောက်တစ်ခါကျုပ်နဲ့ရင်ဆိုင်မယ်ဆိုရင်ခင်ဗျားပစ္စတိုကိုအန်ဆွဲတဲ့မထည့်ထားနေဗျကိုင်းနဲ့မကွာဆောင်တာဂျွန်မိုးကတနတ်နဲ့ချိန်ပြီးတော့တကားဝါကိုသွားပါတယ်နောက်တော့တိုက်ပေါ်ကနေအမြန်ပြေးဆင်းပြီးမြင်းရထားနဲ့ထွက်သွားပါတော့တယ်။ရှာလော့ဟုန်းတို့လည်းစာကို၆လှမ်းပြီးတော့တောင်းယူဖို့လုပ်ခဲ့ပေမဲ့တနက်အစင်းသင်းဆောင်ထားတဲ့ဂျွန်မိုးကိုလက်လွတ်လိုက်ရပါတယ်။ဒီလိုနဲ့ပဲလာကုံမီ၁၀ရက်ဝန်းကျင်ကိုကတ်လာခဲ့ပါပြီ။ကီတီတို့ရဲ့မင်္ဂလာပွဲကိုဖျက်မဲ့ဂျွန်မိုးကိုတော့အခုတည်းထိမတားနိုင်သေးပြီ။ဒီနေ့တော့ရှာလော့ဟုန်းကဒေါက်တာဝက်ဆန်ကိုထူးထူးဆန်းဆန်းစကားတခုပြောပါတယ်။ဝက်ဆန်ကြီးကျုပ်ရေးစားရနေပြီဗျ ရုပ်တရက်ပြောလာတဲ့ရှာလော့ဟုန်းစကားကြောင့်ဒေါက်တာဝက်ဆန်ကအနေငယ်အံ့ဩပြီးမှနောက်မနေပါနဲ့မစ္စတာဟုန်းရဲ့ခင်ဗျားဒီတသက်စွန်မဲ့လူစားမျိုးမဟုတ်ပါဘူးရှာလော့ဟုန်းကရည်ပြီးတော့ဒီလိုဝက်ဆန်ရဲ့ဂျွန်မိုးအိမ်ကထမင်းချက်အတော်ကြီးနဲ့ကျုပ်ကရေးစားဖြစ်နေပြီတကယ်ကအဲ့အတော်ကြီးကိုကြိုက်ချင်အောင်ဆောင်ပြီးတော့ရေးပိုက်ပြင်သမားဟန်ဆောင်ခဲ့တယ်လေရေးပိုက်ပြင်သမားပုံစံနဲ့ဂျွန်မိုးအိမ်အခြေအနေအကုန်လုံးလေ့လာပြီးပြီဟိုအတော်ကြီးကိုညာမိတာတော့အားနာပါရဲ့ဒါပေမဲ့ဂျွန်မိုးအိမ်အနေထားကိုအကုန်လုံးသိရဖို့ဟာဒီနည်းလမ်းပဲရှိတာ哦ဒီ
ဒီစကားကြတော့ဒေါက်တာဝက်ဆန်ကနေပါဦးမစ္စတာဟုံးရဲ့အိမ်အနေထားတည်ပြီးတော့ရောခင်ဗျားဘာလုပ်ဖို့လဲ။အော်ဒီလိုလေးဝက်ဆန်ကျုပ်တို့ကဂျွန်မိုးအိမ်ကိုဖောက်ဝင်ရလိမ့်မယ်။ပြီးရင်သူ့စီကစာတွေကိုတွေးအောင်ရှာပြီးအကုန်ဖျက်ဆီးပြေးရမယ်။ဒါမှပဲဒီကောင်လူတွေကိုထပ်ပြီးမချင်းချောင်းနိုင်မှာ။မနေ့ပြန်အောင်ဖောက်မယ်ဗျာသူ့အိမ်။ဒါနဲ့ခင်ဗျားလိုက်မလား။ကျုပ်အတင်းတော့မခေါ်ပါဘူး။အော်မစ္စတာဟုံးရဲ့မေးနေရသေးလား။ကျုပ်ကခင်ဗျားနဲ့တည်သူရှင်မကွာပဲ။ကောင်းပြီဝက်ဆန်သူ့အိမ်ကိုဖောက်ဝင်ပြီးရင်သူ့မိခင်တစ်တာတွေကစအကုန်လုံးကိုမီးရှို့ဖျက်ဆီးပြေးရမယ်မိခင်တစ်တာဖွင့်ဖို့တော့အယ်ကီးပုံစံတန်ကျိုးလေးတွေသုံးရမယ်ဗျာဖောက်ထွင်းဝိဇ္ဇာတရားကိုဖန်တော့ကသူ့ကျုပ်ကိုပြောပြခဲ့တဲ့နီးပဲပေါ့ဒီလိုနဲ့ပဲနောက်တနေ့ညတော့ရှာလော့ခ်ဟုန်းနဲ့ဒေါက်တာဝက်ဆန်လည်းမျက်နှာမှာအဝတ်နဲ့စီးပြီးတော့ချားလ်စ်အော့ဂတ်စတန်မက်ဖာတန်လို့ခေါ်တဲ့အကြံသမားဂျွန်မိုးရဲ့အိမ်ကိုတိတ်တဆိတ်ချင်းကပ်ဝင်ရောက်ပြီးခြံထဲကိုရောက်လာကြပါတယ်ရှာလော့ဟုန်းတို့လေခြံထဲကမြင်းဆောင်ပုံကနေတဆင့်တစ်ပင်ကိုင်းတစ်ခုကိုတွေ့တတ်ပါတယ်အဲ့ဒီကနေမှအပေါ်ထက်ဝရဏာကိုကူပြီးအိနေရန်ပိုက်လိုက်တဲ့ပရင်းပေါက်ပေါင်တွေကိုတွေ့လို့ဂျွန်မိုးအိတ်ခံရှိတဲ့စီကိုသွားပါတယ်အခန်းပရင်းပေါက်မှန်ကိုအကွက်ပေါ်ပြီးတော့ဖောက်ထုတ်ပါတယ်ပြီးတော့မှအတွင်းကလန့်ကိုဖွင့်ပြီးပရင်းပေါက်ကနေအခန်းထဲရောက်ခဲ့ကြပါတယ်ဒီလူညာတကောင်ထိဘယ်ရီသွားနေပါလဲသူမရှိတော့လဲခေါင်းတာပေါ့မြန်မြန်လှုပ်ကြစို့ရှာလော့ဟုန်းတို့မိခင်တစ်တာဖွင့်နေတော့အပြင်သွားနေတဲ့ဂျွန်မိုးဟာပြန်ရောက်လာပါတယ်ဂျွန်မိုးကခြံတကားရောအိမ်တကားပါဖွင့်ထားခဲ့ပြီးတော့သူ့ရဲ့အခန်းထဲကိုရောက်လာပါတယ်မိခင်တစ်တာဟာတော်ချောင်းတန်းလန့်နဲ့ထားပြီးရှာလော့ဟုန်းတို့လည်းပုံနဂွယ်တစ်ခုကနေဂျွန်မိုးကိုချောင်းကြည့်နေကြပါတယ်ဘယ်လိုလုပ်လဲမစ္စတာဟုန်းသူအိတ်တဲ့ထိစောင့်ရမလားဒေါက်တာဝက်ဆန်ကရှာလော့ဟုန်းကိုမေးပါတယ်မစောင့်လို့ဘာလုပ်ရမှာတော့ဝက်ဆန်ရဲ့သူမအိတ်ခင်မှာမိခင်တစ်တာကိုဖွင့်မကြည့်ဘူးတော့လို့တယ်ကြည့်ရင်တော့ကျုပ်တို့ဖွင့်လက်စားတန်ကျိုးကိုတွေ့ရင်ပြဿနာတက်ပြီဂျွန်မိုးကတော့ဆေးပြင်းလိပ်ဖွာပြီးတော့သူ့အခန်းထဲမှာခောက်တုတ်ခောက်ပြန်ရှောင်နေပါတယ်ပြဿနာပဲမစ္စတာဟုံးတယောက်ယောက်ကိုစောင့်နေတာနဲ့တူတယ်အခြေအနေမဟန်ဘူးအင်းမိစဉ်ကြီးကကြတာပေါ့ဝက်ဆန်ရှာလော့ခ်ဟုံးနဲ့ဒေါက်တာဝက်ဆန်လည်းဂျွန်မိုးရဲ့အခြေအနေကိုကြည့်ပြီးတော့တိုးတိုးတက်တိတ်နဲ့ကြိတ်ပြီးတော့ပြောနေကြပါတယ်ခဏကြာတော့ဂျွန်မိုးရဲ့အခန်းတကားဝမှာမိမတယောက်ပုံစံပေါ်လာပါတယ်။မိမကဇာပဝါထူထူကိုခေါင်းပြီးခြုံထားခဲ့ပါတယ်။ခြံတကားတွေအိမ်တကားတွေကိုဂျွန်မိုးကဖွင့်ထားခဲ့တာမို့သူမကဝင်လာခဲ့ခြင်းပါပဲ။ကဲဘလို့လဲနယ်လီ။ပုံမှန်ဆိုဒီချိန်ကြုတ်လို့မလုပ်ဘူး။လူချင်းလည်းမတွေ့ဘူး။ဒါပေမဲ့လည်းအခုချိန်မှရောက်လာတော့ဘာတတ်နိုင်မှာလဲ။နောက်ပြီးတော့ KTS စာတွေမင်းကောင်ရောင်းခဲ့တယ်ဆိုတော့ခုထပ်ပြီးကေတိအမေမစ်မော်လီရဲ့လျှို့ဝှက်ချက်တွေပါတယ်နောက်ထပ်စာ9ဆောင်ဟုတ်လားငါ့ကိုထိုင်ရောက်မယ်ပေါ့လေဒီတော့ငါစိတ်ဝင်စားပါတယ်အဲ့ဒါကြောင့်လည်းအချိန်မတော်အယောင်းဝင်လောက်တာကိုလက်ခံတာဂျွန်မိုးစကားကြတော့ရှာလော့ဟုန်းကဒေါက်တာဝက်ဆန်ကိုတူတူလေးကပ်ပြောပါတယ်ခုလာတဲ့နယ်လီကကေတိတို့အိမ်ကအိမ်ပေါ်ဗျကေတိစာတွေကိုဂျွန်မိုးလက်ထဲထည့်တာသူပဲကိုနယ်လီဆိုတဲ့မိမကရှေ့တိုးလာပြီးတော့ဂျွန်မိုးနားမှာရက်လိုက်ပါတယ်ပြီးတဲ့နောက်တော့မျက်နှာကအုပ်ထားတဲ့ဘဝကိုပြင့်တင်လိုက်ပါတယ်။ဒီအခါမှာတော့နယ်လီမဟုတ်ဘဲနဲ့ကေတိရဲ့အမေမစ်မော်လီဖြစ်နေတာကိုအံအားသင့်ပွဲတွေ့ရပါတယ်။ဟာခင်ဗျားဘာလာလောက်တာလဲ။ဂျွန်မိုးကအံ့ဩတယ်လို့ပဲရှာလော့ခ်ဟုန်းနဲ့ဒေါက်တာဝက်ဆန်လည်းအံ့ဩပြီးကြည့်နေကြပါတယ်။ခင်ဗျားဘာလာလောက်တာလဲမစ်မော်လီ။ခင်ဗျားကနယ်လီဟန်ဆောင်ပြီးတော့ကျုပ်ကိုတပတ်ရိုက်တယ်ပေါ့လေ။ဂျွန်မိုးကထပ်မေးပါတယ်။ဒီတော့မစ်မော်လီကငါဘာလာလောက်ရမှာလဲလူယုံမာရဲ့။ငါသမီးကိုဒုက္ခပေးပြီးဘဝဖြတ်မဲ့နေနဲ့ဆင်းရဲရှင်းမှုလာတာပဲဒီစကားကြတော့ဂျွန်မိုးကဩခင်ဗျားကဘာဆင်းရဲရှင်းနေလို့လဲဘာမှမထူဘူးမစ္စမော်လီကျုပ်တောင်းတဲ့ငွေမရရင်ကျုပ်ကလုဆရာရှိတာလုပ်မှာပဲခင်ဗျားကိုကြည့်ရတာဒီလိုငွေလာပေးတာတော့မဟုတ်တော့ဘူးဒီတော့ခင်ဗျားပြန်တော့ဂျွန်မိုးကဒီလိုပြောတော့မစ္စမော်လီကအေးပြန်ပါပါပြန်ပါပါလူယုတ်ပါရဲ့ဘာအပြစ်ကြီးကြီးမားမားမှမရှိတဲ့ငါသမီးကိုဒုက္ခပေးမယ်နင့်တော့အသေးသက်ပြီးမှပြန်မယ်မစ္စမော်လီဟာသူမဖွဲ့ယူလာတဲ့ပစ္စတိုတနတ်ကိုရုတ်တရက်ထုတ်ပြီးတော့ဂျွန်မိုးကိုသုံးချက်ဆင့်ပြီးပစ်ချလိုက်ပါတယ်မထင်မှတ်တော့ဘူးဂျွန်မိုးလည်းတနတ်ကြည်စံတန်ရာနဲ့လဲကျသွားပါတယ်မစ္စမော်လီလည်းအမြန်အမဲပြန်ပြေးထွက်သွားပါတယ်တနတ်တန်ကြောင့်နိုးလာကြတဲ့ဂျွန်မိုးရဲ့မန်နေဂျာနဲ့ထမင်းချက်ချန်အလုပ်သမားတို့ဟာလည်းအောက်ထပ်မှာအိတ်တာမှုအိမ်တကားခြံတကားပွင့်နေတာတွေ့ပြီးခြံတွဲအမြန်ထွက်ကြည့်ကြပါတယ်ဒါပေမဲ့မစ္စမော်လီကအပြင်ရောက်သွားမိမှုမတွေ့လိုက်ကြပါဘူးဒီနောက်မှပဲထမင်းချမ်းနဲ့ချမ်းအလုပ်သမားကအပေါ်တက်လာပြီးမန်နေဂျာကတော့အိမ်အောက်ထပ်ကိုစစ်ဆေးနေပါတယ်
သူတို့ရဲ့ချန်ထဲမှာလိုက်ကြည့်နေကြချိန်မှာရှာလော့ခုံးနဲ့ဒေါက်တာဝတ်ဆန်ကပွင့်ငန်ကြီးမိခန်တစ်တာကိုရအောင်ဖွင့်ပြီးတော့အထဲကဂျုံမိုးဝယ်ယူထားတဲ့စာတွေအကုန်လုံးကိုမီးလင်းဖို့ရပြစ်ထည့်ပြီးမီးရှို့လိုက်ကြပါတယ်။ထမင်းကျန်တဲ့ချန်အလုတ်သမားကအခန်းထဲဝင်လာချိန်မှာတော့ရှာလော့ခုံးတို့ကအခန်းကနေပြန်ဆင်းပြီးချန်စီယိုနာကမြင်းတင်းကုတ်ပေါ်ရောက်လို့နေပါပြီ။အောက်ထပ်ကမန်
Tane be shallow hole, to do ye minago, natches sink and lima, to do lega lutabare. Pidden out of chance yogu jobby shallow honule pi barore. Ki the yesa bowing, Jomuye, change our messari a gonoha, Jomune do, satin do barore. Manager of shallow honuni ingo, Scotland yaka, inspector lestrega yaw labare. Sonoji, Paji Piagan Panshinji, Charles Augustus Mevatan, John Pabi Villa. The things are a kuna of a puppy baby. Jopian and Ore Sonoji, Joe Mosure Lulea, Diluman Kuma diarore. Dilulumu sozo satina ve comare. Padore duale, Migan did not pime, but a muji pissima jumadabubia. Migan did aria sari, we go Michu dore. Padore duria, neaubia, Yajaribe. Jomuye manager, mean like Eli. Chance you and it, Joe Tratoma. Do a land will do us where they are. Era do can chabi, trapido jarabe. Minama would see her a luniago, do a minaro, mammy ubia. Ke, Jopia ume sonaji. Inspector Lestri piano mabe, Sherlock Hone, Doctor Wetsale, deo mina deo chibi, bion like jabare. Dino do, Sherlock Honga. Ke, Watson? Miss Molly case out raw. Did I remember the jion, sound like jazoo? The things are ma, Jomu at the Kayare the Rene. That Dore duha, a muta nea pibi, Scotland yaga, to a muta neago, a pudding sharp winny be, sure. Sari upayama, Miss Molly, and hang and say eduabare. Sashi animaro, Kitine William ye mingla wego, Sherlock Hone, Doctor Wet Sandule, deo jabare. Dinado, Sherlock Honga, Miss Molly, and Nahu Capiro, to do piobare. Palupio shinebum, Morale, Miss Molly. Camaro, Miss Molly, a juza, be pumpiabare. Dido shallow hung up your barry. Came up your bony luyabare. Joe Mugu, that dead dua, shall jan neoli. Pido Eddie Lunio Loma. Came up a cababe. Miss Molly has shallow hung sagajan, but tomorrow and obi. Not doma shallow hung bagu sulure, sura the pop of Dabido. Want that I and Jesu tisaga so barry. Came up kuma baby position pionai nore. Tony Mingla Wegaro, E. Chenchenebe, Bison Akebari. Now the ador Yanni Gemma Shallow Honga, do come a chella metazango, Sai de Kure Tenibari. DJ Mabe, Doctor Wetsangale, Siku Diagani, Pianabari. Baloni da Rome, Mr. Hongye. Chella metibari ne, oh, Sadazan Lepa di the goo. Kimiao sounded out Wetsang. Piosia she look. Banya Levia. D. Chella Maga. Gidizia, a mulaika yarababia. Tis a gajaro, doubt what sanga. Alo, to do zamala. Kemia beroa, a mulaika yubulule. O de lubia what say it. Di a mumaga, jomu inga to meet a doji, a guni, miaji, you get ali. Joga ye baby in my hands, some yaw. Do he's a locate. Ding really do be like melly. Kemia the bodu yella. Shallow hunga miro, doubt what sanga, the bodu jump your body. Bamia the Bomaduzia, she lay, Mr. Hongye. Tabby may ya, do goody you look, who like her do, be a girl, hope barry. Tabby may, do no long now, come on ya, you read to a balo be male. Dilubio, shallow honga. Eddie dread or joke de sally, eat her abia. Joe Susan are angry, do drop booby like the surai. Joe got them all that pin and hanging a chat them all like be. Piamala be loud dog, so be eat her. Tajamo dingwe lene to a look and sat out below. Then Dore do dwe, let her pull eh. Tay it harabia. Joga tubo pa quen ye, mamma you gave out. Tajan jogu do nale be name alime. Shallow Homesaga so no, Doctor Wetsanga. Come, Mare, Mr. Home. Dana joke the cura thinner. Eddie to mincha at Ojia. Chella magurong, we told Balime. Tabi messagura chechim, Micho Pessi Billy Mabu. Bafilo le suro. Do say a jomolo luzane twin. Now the chain to a no pubic cane or a muri puny masulu li. Dilubiobido nayota aya paya, she like jabarore.
လန်ဒန်မှာအငွေညှစ်သမားလို့အမည်ရတဲ့ဇလန်းလေးကတော့ဒီမှာပဲပြီးဆုံးသွားပြီဖြစ်ပါတယ်ခင်ဗျာနောက်ထပ်တင်ဆက်ပေးမှာကတော့ရှာလော့ဟ်ဟ ோம் နဲ့နပိုလီယံအယုတ်ကလေးများလို့အမည်ရတဲ့စုံတော့ဇလန်းလေးပဲဖြစ်ပါတယ်ကျွန်တော်ရဲ့ channel ကို subscribe နှိပ်ပြီးတော့အားပေးကြဖို့နဲ့ဗီဒီယိုအသစ်တင်တိုင်းသိရှိနိုင်အောင်လို့ subscribe ပေးကအချက်ပေးခေါင်းလောင်းလေးကိုနှိပ်ခဲ့ပေးကြပါဦးနော်ဟုတ်ကဲ့ဇလန်းလေးကိုစတင်လိုက်ရအောင်လန်ဒန်မြို့ရဲ့အနီးမှာတော့ရွှေပြောင်းလုပ်သားတွေအများစုနေထိုင်တဲ့ရပ်ကွက်တစ်ခုရှိပါတယ်။အီတလီကနေပြီးတော့လာရောက်ကြတဲ့ရွှေပြောင်းလုပ်သားတွေနေထိုင်တာများပါတယ်။အဲ့ဒီရွှေပြောင်းလုပ်သားတွေထဲမှာကဘက်ပိုးဆိုတဲ့လူထွားကြီးတစ်ယောက်လည်းပါခဲ့ပါတယ်။ဘက်ပိုးကမြေထည်နဲ့ဗပုသွန်းလုပ်တဲ့လုပ်ငန်းမှာအလုပ်လုပ်ကင်နေသူဖြစ်ပါတယ်။ဘက်ပိုးဟာမြေအောက်ဒူးစရိုက်သမားတွေနဲ့လည်းအဆက်အသွယ်ရှိတဲ့သူတစ်ယောက်ဖြစ်တယ်လို့ပင်ကိုဗီဇာကလည်းခက်ချမ်းချမ်းခက်ရရန်လူတယောက်ဖြစ်ပါတယ်။အဲ့ဒီရက်ကွက်မှာဘက်ပိုလို့လိုပဲအီတလီကနေရွှေပြောင်းပြီးတော့အခြေချလာတဲ့ဗန်နူချီဆိုတဲ့မိသားစုရှိပါတယ်။ဗန်နူချီမိသားစုကတော့ငွေကြေးအတန်ငယ်ချမ်းသာပါတယ်။ဗန်နူချီကမုတ်ဆိုးဘုတ်တယောက်ဖြစ်ပြီးတော့သမီးလာဇရီနဲ့တားဖြစ်သူပီထရိုတို့နဲ့အတူနေထိုင်ပါတယ်။ဘက်ပိုကလာဇရီနဲ့ချစ်ကြိုးတွေ့ပြီးတော့လက်ထပ်ခဲ့ပေမဲ့ဘန်နူချီနဲ့ပီထရိုကတော့သဘောမကျခဲ့ပါဘူး။တရက်တော့ဘက်ပိုနဲ့ပီထရိုဟာလမ်းမှာစကားများပြီးတော့ဘက်ပိုကဓားနဲ့ထိုးလိုက်ပါတယ်။ရဲတွေကလိုက်လာတော့ဘက်ပိုဟာသူ့ရဲ့အလုပ်ကိုပြေးသွားပြီးအခန်းတစ်ခန်းနဲ့ဝင်ပုန်းပါတယ်။အဲ့ဒီအခန်းကမြေထည်တွေဗပုရုပ်လုံးတွေကိုရုပ်လုံးဖော်ပြီးမချောက်သေးခင်မှာအလျှောက်ခံမှုထားတဲ့အခန်းဖြစ်ပါတယ်။အခန်းထဲမှာကအဝင်အထွက်တကားကလွဲလို့ပြင်းပေါက်လည်းမရှိတဲ့အတွက်ဘက်ပိုကအခန်းထဲကနေထပ်ပြီးတော့ထွက်ပြေးလို့မရတော့ပါဘူးအတွင်းကနေချက်ချလိုက်ပင်မဲ့လေရဲတွေကတကားကိုဖျက်ပြီးဘက်ပိုကိုဖမ်းဆီးသွားခဲ့ကြပါတယ်ရောက်ဖဖြစ်တဲ့ပီထရိုကိုဓားနဲ့ထိုးမှုနဲ့ဘက်ပိုလည်းထောင်ချသွားခဲ့ပါတယ်အဲ့ဒီဖြစ်ရက်တွေဖြစ်ပြီးတော့တော်တော်လေးကြာတဲ့အချိန်လန်ဒန်မြို့ရဲ့မနက်ခင်းတစ်ခုမှာတော့ဘိတ်ကလန်းကရှာလော့ဟ်ဟ ோம் တို့နေအိမ်ကိုစကော့တလန်ရက်ကအင်စပက်တော်လက်စထရိတ်ရောက်လာပါတယ်inspector ကအလာဘာတလာဘာစကားရိတာပြောပြီးတော့စေးရန်ဖွာနေတာမို့ရှာလော့ဟ်ဟ ோம் က inspector ကိုမေးပါတယ်ခင်ဗျာကျွန်တော်စီလာတာကသတိရလို့အလေလာတာတော့မဖြစ်နိုင်ဘူးဘာမှစဉ်းစားမနေနဲ့ပြောစရာရှိတာပြောဒီတော့ inspector ကပြုံးပြီးပြန်ပြောပါတယ် Mr. Hoon ကကျွန်တော်စိတ်ကိုသိနေတာလားဗျာကျွန်တော်ကပြောတဲ့မပြောတဲ့စဉ်းစားနေတာဘာမှမဟုတ်တဲ့ကိစ္စလေဆိုတော့လေ Mr. Hoon အတွက်ကတေးငယ်လွန်းနေလေဒါကြောင့်ချင့်ချိန်နေရတာပါ။ဒါနဲ့ရှာလော့ဟ်ဟ ோம் ကပြန်ပြောပါတယ်။ပြောတင်လဲပြောမပြောတင်လဲပြောလက်စထရိတ်ရေ။တခါတလေကြတော့ဘာမှမဟုတ်ဘူးဆိုတဲ့ကိစ္စလေးတွေကအဲ့ဒီနောက်ွယ်မှာအကြီးကြီးတွေဖြစ်တတ်တယ်။ခုဘာများထုလို့လဲ။ဒီတော့ inspector ကပြောပြပါတယ်။ဒီလိုဆုံတော့ကြီးရဲ့ပြီးခဲ့တဲ့လကုန်ကန်ကြီးက Hudson သမိုင်းဝင်ပစ္စည်းပြတိုင်းမှာပြပွဲလုပ်တယ်။အဲ့ဒီပြပွဲမှာကစစ်သူကြီး Napoleon ရဲ့ဗဟုရုပ်ထုလေးတွေလည်းပြခဲ့တယ်လေ။အဲ့ဒီဘပူရုပ်6ရုပ်ကရောင်းလိုက်ပါပြီ။အဲ့ဒါဝယ်သွားတဲ့သူတွေကပွဲစားကြီး Glenfood ရဲ့အိမ်ကိုဟိုတညကအဖောက်ခံရတယ်။ပြပွဲကနေပွဲစားကြီးဝယ်ခဲ့တဲ့ Napoleon ရုပ်ထုလေးအခိုးခံခဲ့ရတယ်ဗျ။ဒါပေမဲ့တခြားဘာတန်ဖိုးကြီးပစ္စည်းမှမယူသွားဘူး။ထူးထူးဆန်းဆန်းပဲဗျ။ပေါင်90လောက်ပဲတန်တဲ့ဒီရုပ်ကလေးကိုခိုးသွားတယ်။ခိုးသွားတဲ့သူကလည်းအဲ့ဒီရုပ်ထုကိုအိမ်နဲ့မနီးမဝေးမှာရိုက်ခွဲခဲ့တယ်။အယုတ်ရဲ့ကွဲကျင်နေတဲ့အစတွေကိုအိမ်သားမှပဲတွေ့တယ်လေ။ဘာတံမိုးကြီးပစ္စည်းမှမပါသွားပေမဲ့လေသူ့အိမ်ကိုအပေါက်ခံရတော့ပွဲစားကြီးကဌာနမှလာတိုင်သွားတယ်ကျွန်တော်လည်းခေါင်းထဲတော့သိမ့်မထည့်ပါဘူးဒါပေမဲ့ဗျာမနေ့ညတခါထပ်ပြီးတော့ဆီယာဝွန်တွန်ဝိတ်ရဲ့အိမ်အပေါက်ခံရပြန်တယ်တွန်ဝိတ်ကလည်းနပိုလီယံအယုတ်နှစ်ယုတ်ကိုပြပွဲရကနေဝယ်ခဲ့တာလေသူ့အိမ်မှာထားတဲ့တလုံးမနေ့ညအကူခံရတယ်ပြီးတော့လေသူ့အိမ်ရှိမနီးမဝေးမှရိုက်ခွဲထားပြန်တယ်ဗျာနောက်တလုံးကိုဆရာဝန်တွန်ဘွိတ်ကသူ့ဆေးကမ်းမှာထားတယ်လေဒီမနေ့သူ့ဆေးကမ်းထဲမှာအယုတ်ကလေးကိုရိုက်ခွဲထားတာကိုသူတွေ့တယ်ဆေးကမ်းလည်းညအဖောက်ခံရတာပေါ့ဗျာဒီဆရာဝန်ကတိုင်ကျက်လာဖွင့်တော့ကျွန်တော်လည်းတိတ်ပေါ့ပေါ့ဆဆမတွေးရတော့ဘူးဘာတံဘူးကြီးပစ္စည်းမှမယူဘဲဒီအယုတ်ကလေးတွေကိုခိုးပြီးရိုက်ခွဲတာကပုံမှန်အဖြစ်ဘာမှမဟုတ်ပေမဲ့ခုကနရဲစက်တိုက်ဖြစ်လာပြီဒါမှကျွန်တော်ထင်ပါတယ်ဒီလောက်နဲ့ပဲပြီးသွားမှာပါလို့ကျွန်တော်ထင်တဲ့အတိုင်းပြီးသွားခဲ့ရင်တော့ဘာမှကောင်းနေထဲ့ဖို့မလိုဘူးပေါ့လေဒါကြောင့်လည်းစုံတော်ကြီးကိုပြောသင့်မပြောသင့်ချင့်ချိန်နေတာပဲဘလို့လဲကျွန်တော်ပြောတာစိတ်ဝင်စားရဲ့လားမစ္စတာဟုံး
Sing wins our air less rate. A yoke kuraga bama ma hope it may. Kobi do anina ma be quagged are or two zane. A ma kure a yogu, a pianyama jai quagaro. Luri no ma solo bolly. Seganga yogu jaro a tema be yai quade esura. Seganga nyabasura lumishibu mahola. Dido kure luye a diga yu a checka. A yogu jai quavi jijanabe. D checka be genoru now by gonga otomi lay metine. Dane. Ku yu don yu lunga, had some piadega weda jibeno. Ho debia, Mr. Ho. Tamuga le pong asa lobe dane. Come, Lee Lestrick. Came out with the loo, the lone be bidua yenole. Bidabo. The cuckoo two yenole, genozi chachin and chanjano. Come, abi, Mr. Ho. Eri niyaro, landanga ben Johnson, sure chan elidiaha. Tu ye ain't bore sachi canema. Tu ye samuri pepido, sisi yin yadodo neto abare. Yadana y camaro, tule, sabuevo, mau ilabi. Kana a jamabe, peyana mile, yin do abare. Yaga nene, a tanga de se luni bari. Eh? Blue damale? Lu ore tame. Doro tailamu gamala. Dilu damu de ka mama jabu. Tanga tu ain outagani twalara pipu miani de tre. Peonai mi tomido tule bodega sin la bari. Altamaro ain de gamaji puinlo nevi. Tule drigi tabido de gamaji na pi dabari. Tagana yado a pingo drine chi lamari. Dido tu yachera hat zon de kugo, tang mi dabarone. Tang mi de yago tuga ngonjido. Ludio lejani jime piparone. Tule lenaja pipima, nika jiro, leni de tuga, jemba ma tayane te so mi babi. Kunaga o laida di lugo. Taso in tu, tadelu di ina machini malamatiu. Panjons in le, titila lampini, a long bima shi de tamiango, duibari. Tane tu ha tamiango, mamatin, call you laibari. Edi chema, me ain't the kuya leonga. Panjons in le, ludi a long bogo, jau labari. Monji like dog, gain lady, ye da de al pinny barry. O than jalubia, blubia dale. Benjun sing a letter pama, payon angu gammy, now letter pecka, ludi a long big at the myangu gangi, don't know ye nep yam bio barry. Geno Bama malubuno, did a myawa to be my drillu cocaine like dabe. Tido ye daga, me angu chabi, do tow time like barry. Benjun sings he got myangu jubido, ludi ye shin back at tangu le chibari. Hobare, Timia Bama Malobao. Did a meow do him a baby. Now be your tea. Lambo are Lumai de kind at a meow mube. Lu de Asian baga tayaga. A male like the meow mujong yatarabe. Kimiane Bama Simo. Jeda got your bido, do ye kayagu, ako mobarore. Kaya than jaw, and need to white gain lany de jerile. Jau si la jabare. Now be your Tanago John Javi Yeta Nagani. Inspector Lestrade Usami. A king Pipare, Benjon Sin Yeni Ingo Jaula Jabare. Molin Lunido, Inspector Lestrade Ga. Shallo Honsigo, Jeta de Alupi, Kokaimare. So does he be do legwe? Shallo Hom Lutaye, Bahia, Mute Miji and Yinu than it too. Tide the Gapuin than we go, Shallo Hom Jani Yabare. Tajamo Eyaga Tabido, a Kanagago to a Punchi Bare. The Gawa Maro, Jeda Line, a doji yawla bari. So now, Jie, the machine ede. Oh, Jesua ado. Shallow Honga, Jeda Ligo, a take cobari. Bari a yejilu legue. Inspector, a colo la duba, so now, Jie. Janely, Mr. Benjon sing a ima luda mupilu babia. Era, Inspector, so now, Jio, a yeji co can la lubabe. Come, Lee, do lay la game. Edido, Jeda Lile piano bari. Ibio di re, dota wet sangu, shallow honga, nobody. Hilu, tabia, kisa yibo lutua ome. Lime mola. Dota wet sanga, itchin mutune, ta taimare. Papilule, Mr. Home ye. Papile lutile, campanjibala, Watson. Iganaro, mania, inspector Lestrade la, dore, kisa be temare. Kimyamasu, do te labi. Janelik Benjon sing ye, ima, luta mupilure. Lestrade got a call for light. Luda muso be mele. General like him out in the loo. A joke lady, a cook and a sandwich may lutine. Game me a look, Guajayao.
Sherlock Holmes ရောက်သွားတော့မိုးလဲဆင်ဆင်လင်းနေပါပြီ။ Mr. Benjamin ရဲ့အိမ်ကိုရောက်တော့လူတော်များများဟာအိမ်ရှိမှတီးတူပြောပြီးကြည့်နေကြပါတယ်။ Inspector က Sherlock Holmes ကိုထွက်ပြီးတော့ကြိုပါတယ်။ဆုံးတော့ကြည့်။ခင်ဗျားထင်တဲ့အတိုင်းပဲအယုတ်တွေအခိုးခံရတာမပြီးသေးဘူး။အထဲလာဗျာအိမ်ရှင်နဲ့လည်းတွေ့ပြီးတော့စကားပြောရအောင်။အိမ်ရှင် Benjamin ကတော့တော်တော်ကိုစိတ်ညစ်နေပုံပေါ်ပါတယ်။ပြီးတော့ညကသူကြုံခဲ့ရတဲ့အဖြစ်အပျက်တွေကို Sherlock Holmes ကိုထပ်ပြီးပြောပြပါတယ်။လူတွေအလောင်းပေးရတဲ့မြောင်ကိုလည်း Inspector ကသိမ်းယူထားတာမျိုး Sherlock Holmes ကိုထုတ်ပြပါတယ်။ပြီးတဲ့နောက်တော့ Inspector ကဓာတ်ပုံတစ်ပုံကိုထပ်ပြီးတော့ထုတ်ပြပြန်ပါတယ်။ဒီဓာတ်ပုံကတေသူရဲ့အင်ဂျီအိတ်ထဲကတွေ့တာပဲဗျ။တေတဲ့သူကိုတော့ခုအလောင်းစစ်ဆေးဖို့ပို့ထားတယ်။စုံတော်ကြီးကြည့်မယ်ဆိုရင်သွားကြတာပေါ့။ပြီးတော့ Mr. Benjamin ကနပိုလီယံအယုတ်ကို Hudson ပြလိုက်ကနေဝယ်ခဲ့တဲ့သူပဲ။ခုကသူ့အယုတ်လည်းအခိုးခံရပြီးအိမ်နဲ့မနီးမဝေးမှထုခွဲထားတယ်။ဒီနောက်တော့သူတို့လည်းအိမ်သားကအယုတ်ပိုင်းစာတွေကိုတေချာကြည့်ပြီးစေးရုံကိုလိုက်သွားကြပါတယ်။အလောင်းကိုကြည့်တော့အသက်30ဝန်းကျင်အမျိုးသားဖြစ်ပြီးလူကုန်တန်တယောက်ပုံစံပေါ်ပါတယ်။ Sherlock Holmes က Inspector စီကနေဓာတ်ပုံကိုထပ်ယူပြီးတော့ကြည့်ပါတယ်။ဓာတ်ပုံကတဝက်ဖျဲထားတာပဲဗျာ။မူရင်းပုံကလူနှစ်ယောက်နဲ့အထက်ဖြစ်လိမ့်မယ်။ဒီတော့ Inspector ကပြောပါတယ်။ဒီပုံထဲကလူကိုခုတေသူကလောက်ကြံမှုစောင့်နေတာထင်နေဗျ။ပုံထဲကလူကအယုတ်ခိုးတဲ့သူဖြစ်ရမယ်။သူ့ကိုတေသူကအိမ်အပြင်ကနေစောင့်ပြီးတော့တတ်ဖို့လုပ်တာဖြစ်မယ်။ဒါပေမဲ့အယုတ်ခိုးတဲ့သူကပဲလက်ဦးပြီးတော့ဒီလူကိုပြန်တက်သွားတာဖြစ်နိုင်တယ်ဗျ။ဒီတော့ဓာတ်ပုံထဲကလူကိုရဲတွေမြေလံရှာလိုက်ရင်မိပါတယ်။ဘသူဆိုတာရောဖိုင်နေထဲမှာရောမှတ်တမ်းနေထဲမှာရောအမြန်ရှာရမယ်ဗျတွေ့တာနဲ့ဖမ်းမှုပြင်ရမှာပဲလူသက်သမားမိရင်တော့အယုတ်ခိုးတဲ့သူကိုလည်းမိတာပဲလေပွဲသိမ့်မိမဟုတ်လားကဲကျွန်တော်အစီအစဉ်ကောင်းတယ်မဟုတ်လားမစ္စတာဟုန်းအင်စပက်တာကပြောတော့ရှာလော့ဟုန်းကပြန်ပြောပါတယ်ကောင်းပါတယ်လက်စထရိတ်ဒါပေမဲ့လူသက်သမားမိတာနဲ့အယုတ်တခိုးမိတာနဲ့ကတော့မလုံလောက်ဘူးထင်တယ်အိုးမစ္စတာဟုန်းကလည်းတရားခံကိုမိမှတော့အယုတ်ခွဲတာလောက်ကစဉ်းစားဖို့လိုသေးလို့လားသူဟာသူအယုတ်ခိုးပြီးတော့သူ့အိမ်မှာပဲထထားခွဲပဲခွဲခွဲဘာအရေးကြီးလဲဟုတ်ပါပြီလက်စထရိတ်ထားပါတော့ခင်ဗျားလည်းခင်ဗျားနီးခင်ဗျားဟန်နဲ့လုပ်ပေါ့ကျွန်တော်လည်းကျွန်တော်နီးကျွန်တော်ဟန်နဲ့လုပ်မယ်ပြီးတော့ကျွန်တော်တို့သိရတာတွေကိုအချင်းချင်းဖလှယ်ကြည့်တော့ပိုမကောင်းဘူးလားကောင်းပါတယ်မစ္စတာဟုန်းဒီနောက်တော့အင်စပက်တာလည်းဌာနကိုပြန်သွားပြီးရှာလော့ခ်ဟုန်းနဲ့ဒေါက်တာဝက်ဆန်တို့လည်းလန်ဒန်မြို့တွေကိုထွက်လာခဲ့ကြပါတယ်ခုပဲသွားမလဲမစ္စတာဟုန်းဒေါက်တာဝက်ဆန်ကမေးပါတယ်နပိုလီယံအယုတ်တွေရောင်းတဲ့ဟတ်ဆွန်ပြတိုက်ကိုသွားမလို့ဗျ။အဲ့ဒီမှာအယုတ်တွေဘယ်နှယုတ်ရောင်းခဲ့တယ်ဆိုတာနောက်ပြီးဘယ်သူတွေဝယ်သွားတယ်ဆိုတာကိုမေးရမယ်။ကန်နင်တန်လန်းကဟတ်ဆွန်ပြတိုက်ရောက်တော့မန်နေဂျာနဲ့တွေ့ပြီးရှာလော့ခ်ဟုန်းကအကျိုးအကြောင်းပြောပြပါတယ်။ပြီးတော့နပိုလီယံအယုတ်တွေနဲ့ပတ်သက်ပြီးတော့လည်းမန်နေဂျာကိုမေးပါတယ်။ဒီအယုတ်တွေကိုခင်ဗျားတို့ပြတိုက်ကလောက်တာတော့မဟုတ်ဘူးမလား။ဘယ်သူလာသွင်းတာလဲ။ဒီတော့မန်နေဂျာကပြန်ပြောပါတယ်။အီတလီရွှေပြောင်းလုပ်သားတွေနေတဲ့ရက်ွက်တိတယ်မဟုတ်လားအဲ့ဒီကဂျယ်ရီလူးဘေးဆိုတဲ့အဖိုးကြီးရဲ့အလုပ်ရုံကနေမှားယူတာဗျစုစုပေါင်း6ရုပ်ပါပဲဒါနဲ့ရှာလော့ဟုန်းကအဲ့ဒီအယုတ်6ရုပ်လုံးရောင်းပြီးသွားပြီလားဟုတ်တယ်ရောင်းထားပြီးပြီဗျဒါဖြင့်လည်းဘသူတွေဝယ်သွားလဲကျွန်တော်တို့ကိုပြောပြပါလားရှာလော့ဟုန်းကအကူအညီတောင်းတော့မန်နေဂျာကအဲ့ဒါကတော့စီးရင်စာအုပ်ကြည့်ပေးရမယ်ဗျစီးရင်စာအုပ်ကြည့်ပြီးပြောပေးဖို့ကကျွန်တော်တတိမစ္စတာဟတ်ဆန်ရဲ့ခွင့်ပြုချက်လိုတယ်။သူကဒီနေ့ပြတိုက်ကိုမလာဘူး။မနေ့ပြန်ပါပဲခင်ဗျားတို့ပြန်လာခဲ့ပါလား။ဒါဖြစ်လေဗျာ။မန်နေဂျာကြီးရေခင်ဗျားသဘောနဲ့ပဲကြည့်ပေးလေ။ရှာလော့ဟုန်းကပြောရင်းနဲ့ငွေသားတချို့မန်နေဂျာလက်ထဲထည့်ပေးပါတယ်။ဒီတော့မန်နေဂျာကပြုံးပြီးစုံတော်ကြီးတွေဆိုတော့လေကြည့်ပေးရမှာပေါ့လေ။ထိုကဲ့သို့ပြောပါတယ်။ပြီးတော့မန်နေဂျာကရုံးခန်းလေးကိုခေါ်သွားပြီးတော့ဘောက်ချာရီနဲ့စည်ရင်းစာအုပ်တွေကိုထုတ်ပါတယ်။ဒီရုပ်ထုလေးတွေကစုစုပေါင်း6ခုပဲ6ခုလုံးကရောင်းပြီးပြီဝယ်သွားတဲ့သူတွေကပွဲစားကြီး Glenn Ford Janelick Benjamin ဆရာဝန် Tom Wade ပြီးတော့အငိမ့်စားတရားသူကြီး Tony Parkin သူတို့၄ယောက်ကလန်ဒန်ကကြီးပဲအဲ့ဒီထဲမှာဆရာဝန် Tom Wade က2ခုဝယ်တယ်နောက်ကျန်တဲ့တစ်ခုကိုဝယ်တဲ့သူက Edinburgh က Mr. Peter Cushing ဆိုတဲ့သူတည်ထနာသမားပဲဗျကဲဗာမ ्या သိကျင်သေးလဲဆုံတော့ကြည်ကျေးဇူးပါဗျဒါနဲ့ဒီအယုတ်တွေလောက်တာက
ရွှေပြောင်းအလုပ်သမားတွေနေတဲ့ရက်ကွက်ကဂျယ်ရီလူးပဲအလုပ်ရုံနော်ဟုတ်ပါတယ်ဗျကဲကျေးဇူးပဲဒီလောက်သိရရင်ကျေနပ်ပါပြီကျုပ်တို့ခွင့်ပြုအောင်ရှာလော့ခ်ဟုန်းနဲ့ဒေါက်တာဝက်ဆန်လည်းဟတ်ဆွန်ပြတိုက်ကမန်နေဂျာကိုနှုတ်ဆက်ပြီးတော့ပြန်ထွက်လာပါတယ်ခင်ဗျားလောလောဆယ်ပတ်စံတော့ထွက်သွားပြီနော်ဝယ်သူစင်ရင်နဲ့လိပ်စာတွေကြည့်ဖို့မန်နေဂျာကိုပေးလိုက်တဲ့ပတ်စံကဘယ်တရလို့ကခင်ဗျားကိုလာပေးမှမို့လဲမစ္စတာဟုန်းဒေါက်တာဝက်ဆန်ကရှာလော့ခ်ဟုန်းကိုအပြစ်တင်နေပါတယ်။အော်ဝက်ဆန်ရဲ့ခင်ဗျားလည်းကျွန်တော်အကြောင်းသိတာနဲ့ကျွန်တော်ကကျွန်တော်စိတ်ဝင်စားတဲ့အမှုဆိုရင်ကို့အိတ်ထဲကငွေစိုက်ထုတ်ပြီးမရမကလိုက်တဲ့ကောင်ပါဗျ။ထူးဆန်းလုပ်ပြီးမေးနေသေးတယ်။ကဲထားပါတော့လေ။ခုကအိမ်ပြန်ပါလားဗျ။မဟုတ်ဘူးဝက်ဆန်။အိမ်ပြန်နားနေဖို့အချိန်မရဘူး။ကျွန်တော်တို့ရွှေပြောင်းလုပ်သားအီတလီတွေနေတဲ့ရက်ကွက်ကိုသွားရလိမ့်မယ်။အဲ့ဒီမသွားခင်လက်စထရိတ်စီကပုံကိုအရင်ယူရမယ်ဗျ။ဘာလဲ?အခင်းဖြစ်ပေါ်တဲ့နေရာကဓာတ်ပုံလားမစ္စတာဟုန်း?ဟုတ်တယ်ဗျ။အဲ့ဒီဓာတ်ပုံယူပြီးတော့ရွှေပြောင်းအလုသမားရက်ကွက်ကဂျယ်ရီလူးဝစ်အလုပ်ရုံကိုသွားရလိမ့်မယ်။အချိန်ကတော့နည်းတယ်ဗျ။အဲ့ဒီကပြန်လာပြီလို့ရှိရင်လေနောက်တနေ့ကသွားရအောင်မယ်။ဟာဒါနဲ့မေ့တော့မလို့ကျွန်တော်စာလေးတစ်စောင်ပို့เสียရရှိသေးတယ်။ကဲ။ကော်ဖီဆိုင်ဖြစ်ဖြစ်ခဏထိုင်ရအောင်ဗျ။ပြီးရင်ကျွန်တော်ကောင်လေးတယောက်နဲ့စာပို့ခံရမယ်။ရှာလော့ခ်ဟုန်းကပြောတော့ဒေါက်တာဝက်ဆန်ကကောင်းပြီလေ။ခင်ဗျားကော်ဖီဆိုင်ခဏထိုင်တဲ့အချိန်ကျွန်တော်သဘင်ညှက်လို့ရမလား။ဒီနားမှာကျွန်တော်ညှက်နေကြဆိုင်ရှိနေလို့ဗျ။အော်ရပါတယ်။သွားလေဝက်ဆန်။ဒါနဲ့ဗျမစ္စတာဟုန်းခင်ဗျားကဘယ်ကောင်လေးကိုပို့ခိုင်းပါလဲ။ဘသူစီပို့မှာလဲစာက။အော်ဘယ်ကောင်လေးလဲဆိုတော့ဒီလန်ဒန်တမြို့လုံးမှာကအကြရာအစားတည်တဲ့ခြားတိတ်တွေအများကြီးလေ။တော်တော်များများတော့ကျွန်တော်ပေါင်းထားရတာပေါ့ဒီနီးနာတဝိုက်မှာလည်းရှိပါတယ်ခင်ဗျားစိတ်အေးလက်အေးသဘင်သွားညက်ဟုတ်ပြီလားအရန်ကြီးတော့မကြစေနဲ့ဗျာကောင်းပြီမစ္စတာဟုန်းရှာလော့ခ်ဟုန်းကကော်ဖီဆိုင်မှာစာရေးနေချိန်မှာလူတစ်ယောက်ကရှာလော့ခ်ဟုန်းကိုစာတစ်စောင်လာပေးပါတယ်ရှာလော့ခ်ဟုန်းကလာပေးတဲ့စာကိုဖွင့်ဖက်ပြီးတော့ထိုသူနဲ့စကားအနှဲငယ်ပြောပြီးခဏကြာမှာတော့သဘင်ညက်ဆိုင်ကဒေါက်တာဝက်ဆန်စီကိုဝင်လာခဲ့ပါတယ်မပြီးသေးဘူးလားဗျာဝက်ဆန်ခဏလေးပဲစောင့်ပါမစ္စတာဟုန်းကျွန်တော်ပေးစရာရှိတဲ့စာလဲကောင်လေးတယောက်နဲ့ပို့ခိုင်းလိုက်ပြီပြီးတော့ကော်ဖီဆိုင်မှာထိုင်နေတော့ကျွန်တော်စီလဲစာတစ်စောင်ရောက်လာတယ်ဗျဒါကတော့နောက်မှပြောပြမယ်လေဒေါက်တာဝက်ဆန်စပင်းညှက်ပြီးတဲ့နောက်တော့စကော့တလန်ရက်ကအင်စပက်တော်စီကိုနင်းရင်ထားငှားပြီးတော့သွားကြပါတယ်ရှာလော့ခ်ဟုန်းတို့ကရဲဌာနကိုရောက်တော့အင်စပက်တော်ကဝမ်းသာအားရပြောပါတယ်ဓာတ်ပုံတွေကလူတော့သိရပြီမစ္စတာဟုန်းအီတလီကနေပြောင်းလာတဲ့ဘက်ပိုးတဲ့ဒီကောင်ထောင်ကျနေတာကနေလွတ်လာတာမကြသေးဘူးခုတော့ဒီကောင်ရအောင်ဖမ်းပြီးထောင်ထဲပြန်ထည့်ပေးရတာပေါ့ဗျာတည်တဲ့သူကဘက်ပိုကိုတတ်ဖို့ဓာတ်ပုံနဲ့တကွာလိုက်ရှာနေတာပဲသူတို့ချင်းရန်ညှိုးရှိလို့လားတခုခုပဲမချိနဲ့လို့ဘက်ပိုကိုတတ်ဖို့လို့တော့ဘက်ပိုကပဲလက်ဥသွားတယ်လေဒီလောက်ဆိုရင်အမှုကပြီးနေပါပြီတရားခံဘက်ပိုမိအောင်ဖမ်းဖို့ပဲလိုတယ်တည်တဲ့သူကတော့စစ်ဆေးနေတော့မဲဗျအတီမပြုတ်ရသေးဘူးကျွန်တော်တို့ကအခုစပြီးရှာကြတော့မှာလေမစ္စတာဟုန်းအိမ်ပြန်နားလိုက်ပါအောင်ဗျာဘက်ပိုဖမ်းမိရင်အကြောင်းကြားလိုက်ပါမယ်အင်စပက်တော်ကပြောတော့ရှာလော့ခ်ဟုန်းကခင်ဗျားကဘက်ပိုကိုဘယ်မှာဖမ်းပါလဲဒီလိုမျိုးတော့အင်စပက်တော်ကကောင်းချက်ကုတ်ပြီးတော့ပြန်ပြောပါတယ်ဒါကတော့ဗျာဓာတ်ပုံရှိနေတာပဲရှာဖို့မခက်ပါဘူးကောင်းပြီလက်စထရိတ်ခင်ဗျားဒီညနေကျွန်တော်နဲ့လန်ဒန်မြို့စုံကိုလိုက်ခဲ့ပေးပါလားပြီးတော့ဒီဓာတ်ပုံလေးလည်းကျွန်တော်ခဏငါရှာလော့ခ်ဟုန်းကပြောတော့ inspector ကဟာဒါတော့ပြေးလိုက်လို့မဖြစ်ဘူးကျွန်တော်ရဲတွေကိုပုံတူပေးထားပေမဲ့ပုံအစ်စ်ကိုကျွန်တော်ကင်ပြီးရှာဖွေဖမ်းဆီးရမယ်မငှားနိုင်ဘူးဗျဓာတ်ပုံငှားဖို့ကို inspector ကညင်းပါတယ်ဒီတော့ရှာလော့ခ်ဟုန်းကလည်း inspector ကိုထပ်ပြီးပြောရပြန်ပါတယ်ခင်ဗျားရှာတာတည့်ရနောက်ကျလို့ဘာမှမဖြစ်ဘူးလက်စထရိတ်ရဲ့ခင်ဗျားကျွန်တော်ကိုဓာတ်ပုံငှားပြီးတော့ညနေကျွန်တော်နဲ့မျိုးစုံကိုလိုက်ခဲ့ခင်ဗျားဖမ်းကျင်နေတဲ့ဘက်ပိုကိုဖမ်းမိဖို့များပါတယ်ခင်ဗျားအကျိုးမရုပ်စေရပါဘူးစိတ်ချစမ်းပါလက်စထရိတ်ဒီလိုပြောတော့ inspector လက်စထရိတ်လည်းခဏစဉ်းစားပြီးဘက်ပိုရဲ့ဓာတ်ပုံကိုရှာလော့ခ်ဟုန်းကိုပေးပါတယ်ရှာလော့ခ်ဟုန်းကဓာတ်ပုံကိုသူ့ရဲ့အင်ဂျီအိတ်ကတ်ထဲထည့်ပြီးခက်လန်းလန်းသွားပြီးတော့စာတစ်စောင်ထပ်ရေးပါတယ်ပြီးတော့ inspector ကိုအဲ့ဒီစာပေးပါတယ်လက်စထရိတ်ရေအဒင်ဘက်ကိုပို့မလို့ဗျဒီစာကိုရေးထားတဲ့လိပ်စာအတိုင်းကျင်းနှံ့ပို့ပေးကျွန်တော်ကဂျယ်ရီလူးဝစ်အလုပ်ရုံကိုသွားပြီးတော့ညနေအမိပြန်လာမယ်ကျင်းနိုင်အောင်သွားဖို့မမိတော့ဘူးခင်ဗျားပဲပို့ပြီးတော့ပြီးရင်ညနေ6နာရီအထိအိမ်မှာပဲခင်ဗျားကျွန်တော်တို့ကိုစောင့်နေဟုတ်ပြီလား
ကျွန်တော်နဲ့ဒေါက်တာဝက်ဆန်သွားလိုက်ဦးမယ်။ကဲသွားပြီပြုတ်။ရှာလော့ခ်ဟုန်းနဲ့ဒေါက်တာဝက်ဆန်လည်းမြင်းထားကားပြီးတော့အီတလီရွှေပြောင်းလုပ်သားတွေနေထိုင်တဲ့ရက်ကွက်ကိုသွားကြပါတယ်။အဲ့ဒီရက်ကွက်ကိုရောက်တော့ဘဲပူအလုပ်လုပ်ခဲ့ပူတဲ့ဂျယ်ရီလူးဝစ်အလုပ်ရုံကိုရှာဖွေပြီးသွားကြပါတယ်။အလုပ်ရုံပိုင်ရှင်ဂျယ်ရီလူးဝစ်ကတော့ခက်အေးအေးပုံစံရှိပါတယ်။ဒါပေမဲ့ရှာလော့ခ်ဟုန်းနဲ့ဒေါက်တာဝက်ဆန်လာပြီးတော့ဘဲပူအကြောင်းမေးတာကိုသူကသိပြီးသဘောမကျပါဘူး။ကျွန်တော်တို့ကရဲတွေမဟုတ်ပါဘူးအလို့ဆောင်တော့တွေပါပဲဘဲပူဆိုတဲ့လူတယောက်ဦးလေးစီမှာအလုပ်လုပ်သွားတယ်လို့ကျွန်တော်တို့သိထားတယ်ဗျဒါကြောင့်နည်းနည်းပါးပါးမေးမြန်းရုံပါပဲရှာလော့ခ်ဟုန်းကပြောပြီးတော့ဘဲပူရဲ့ဓာတ်ပုံကိုထုတ်ပြပါတယ်မစ္စတာလူးဝစ်ကဓာတ်ပုံကိုတေချာကြည့်ပါတယ်ဟုတ်တယ်ဒါဘဲပူပဲသူကပြီးခဲ့တဲ့နှစ်ကဓာတ်ထိုးမှုနဲ့ထောင်ကျသွားတယ်အဲ့ဒီတော့ကလည်းလမ်းပေါ်မှာဓာတ်ထိုးမှုဖြစ်ပြီးတော့တခြားကိုမပြေးပဲကျုပ်အလုံးရုံကိုပြန်ပြေးလာတယ်လीပြီးတော့အခန်းတစ်ခုထဲဝင်ပုန်းတယ်ရဲတွေကတကားဖြတ်ပြီးတော့ဒီကောင်ကိုဖမ်းသွားခဲ့တာပဲအလကားနေရင်ကျုပ်အလုံးရုံကိုအမှုပန့်အောင်လုပ်တဲ့ကောင်လीခုဘာဖြစ်လို့လဲမစ္စတာလူးဝစ်ကမေးတော့ရှာလော့ခ်ဟုန်းကလောလောဆယ်တော့ဘက်ပူကိုလူတက်မှုတန်တရာရှိလို့ရှာနေတာဗျဟာဒီကောင်ထောင်အားထွက်တာမကြသေးဘူးခုထပ်ပြီးအမှုဖြစ်ပြန်ပြီပေါ့လीဒီတစ်ခေါက်တော့ကျုပ်အလုံးရုံကိုဒီကောင်မလာပါစေနဲ့ဗျာအခုထိတော့မလာသေးပါဘူးပြီးတော့ဒီမှာလဲ तू ကမနေတော့ဘူးလေဟုတ်ပါတယ်ဦးလေးခုကလဲတခြားသိကျင်တာလေးတွေရှိလို့ပါဗျလန်ဒန်ကဟတ်ဆွန်ပြတိုက်ကိုဦးလေးကနပိုလီယံအယုတ်6ယုတ်သွင်းခဲ့တယ်လို့ပြောတယ်အဲ့ဒီအယုတ်လေးတွေကိုဘဘူးထုတာဦးလေးကိုယ်တိုင်လားဒါမှမဟုတ်ဘသူထုတာလဲပြောပြပါလားရှာလော့ခ်ဟုန်းကမေးပါတယ်အော်အဲ့ဒီအယုတ်လေးတွေကဘက်ပိုဓာတ်ထိုးမှုနဲ့ထောင်မကြခင်နောက်ဆုံးလုတ်သွားခဲ့တာပဲဒီကောင်အရေးချင်းတော့ရှိတယ်ဗျသူ့လက်ရအယုတ်လေးတွေကတော်တော်ကောင်းတယ်လူကြိုက်လည်းများတယ်ဒါပေမဲ့လည်းအရေးချင်းရှိပေမဲ့လူမိုက်လူလူဘာလူလူနဲ့အလုပ်ကိုတေချာမလုပ်ဘူးလေအော်အဲ့ဒီတော့ဟတ်ဆွန်ပြတိုက်ကိုသွင်းတဲ့နပိုလီယံအယုတ်6ယုတ်လုံးကဘက်ပိုလုတ်ခဲ့တာပေါ့ဟုတ်တယ်ကွာဒါဖြင့်ဘက်ပိုရဲတွေဖမ်းတော့ကသူ့ဝင်ပြေးခဲ့တဲ့အခန်းကိုကျွန်တော်ဦးလေးလိုက်ပြပါလားရပါတယ်ကျုံနဲ့လိုက်ခဲ့လေမစ္စတာလူးဝစ်ကဥဆောင်ပြီးတော့အခန်းတစ်ခန်းကိုခေါ်သွားပါတယ်။ဒီအခန်းပဲဗျ။အဲ့ဒီတော့ကဘက်ပူပြေးဝင်လာတာလေ။တကားကိုပလိတ်တရားဖြတ်ပြီးတော့သူ့ကိုဖမ်းသွားခဲ့တယ်။လွတ်ရလွတ်ကြောင်းမပြေးဘဲနဲ့ဒီလိုထွက်ပေါက်မရှိတဲ့အခန်းထဲကိုအထက်ကချက်ချပြီးနေတာ။ပလိတ်တရားအလွယ်ပဲတကားဖြတ်ပြီးဖမ်းသွားတာပေါ့။ရှာလော့ခ်ဟုန်းလည်းအခန်းထဲတကွာအထက်ကအယုတ်တွေကိုတေချာစိတ်ဆက်အောင်ကြည့်ပါတယ်။ကဲဒီလောက်ဆိုရပါပြီဦးလေး။ခုလိုကူညီပေးတာကိုကျေးဇူးတင်ပါတယ်။ကျွန်တော်တို့ကိုခွင့်ပြုပါအောင်။မစ္စတာလူးဝစ်ကိုနှုတ်ဆက်ပြီးတော့ရှာလော့ခ်ဟုန်းနဲ့ဒေါက်တာဝက်ဆန်လည်းမြင်းရထားငှားပြီးသူတို့နေအိမ်ကိုပြန်လာပါတယ်။အိမ်ကိုရောက်တော့6နာရီကြာနေပါပြီ။အင်စပက်တာကတော့6နာရီအတီတဲကရောက်နေတာမို့အခန်းထဲကိုအသင့်ရောက်လို့နေပါပြီ။ရှာလော့ခ်ဟုန်းနဲ့ဒေါက်တာဝက်ဆန်လည်းအခန်းကိုလာတဲ့အခါမှာတကားစိတ်ထားလို့အထဲကိုနည်းနည်းဟပြီးကြည့်လိုက်ပါတယ်။အင်စပက်တာကစောင့်ရတာပြင်းကြီးညင်းငွေဟန်နဲ့အခန်းထဲကရှာလော့ခ်ဟုန်းရဲ့မှတ်တမ်းအချို့ကိုမတိမတာဖွင့်ပြီးဖတ်နေပါတယ်။ဒီတော့ရှာလော့ခ်ဟုန်းနဲ့ဒေါက်တာဝက်ဆန်လည်းအနောက်ခက်လန့်လန့်ပြန်ဆုတ်သွားပြီးမှစကားတွေအကြေကြီးပြောပြီးအခန်းတကားဝကိုပြန်လျှောက်လာကြပါတယ်။ခုနကအခြေအနေမှာအထဲဝင်လိုက်ရင်တော့အင်စပက်တာတော်တော်ပဲရှက်သွားပါလိမ့်မယ်။ခက်လန့်လန့်နဲ့ကနေရှာလော့ခ်ဟုန်းတို့စကားတန်တွေကြားတာမို့အင်စပက်တာလည်းစာအုပ်အမြန်ပိတ်ပြီးဟန်မပြတ်ပြန်ထိုင်နေပါတယ်။ပြီးတော့ရှာလော့ခ်ဟုန်းတို့လည်းအထဲဝင်လာကြပါတယ်။မစ္စတာဟုန်းနောက်ကြတယ်ဗျာ6နိုင်ကြော်နေပြီ။ဟုတ်တယ်လက်စ်ရိတ်ကျွန်တော်တို့လည်းအမြန်လုပ်တာပဲဒါပေမဲ့ပြဿနာမရှိပါဘူးခုကျွန်တော်တို့၃ယောက်လန်ဒန်အစွန်ကရက်ကွက်တစ်ခုကိုသွားကြရမယ်ဗျရှာလော့ခ်ဟုန်းကပြောပါတယ်ဒါနဲ့အင်စပက်တာကနေပါဦးဆိုတော့ကြည်ခုတနေ့လုံးခင်ဗျားဘာတွေသိခဲ့ပြီးပြီလဲဒီတော့ရှာလော့ခ်ဟုန်းကအင်စပက်တာကိုပြောပါတယ်ကျွန်တော်တို့ကအယုတ်တွေဘယ်မှာလုတ်တယ်ဘယ်သူလုတ်တယ်ဆိုတာတွေသိခဲ့ရပြီဗျဒီတော့အင်စပက်တာကအနေငယ်ပြောပြီးတော့ဒီရုပ်တွေဘာမှလုပ်တယ်ဘယ်သူလုပ်တယ်ဆိုတာသိရဖို့ကဘာအရေးကြီးလို့လဲမစ္စတာဟုန်းကျွန်တော်ဆိုရင်လူသက်သမားဘက်ပူဆိုတာသိနေပြီတေသူကဘယ်သူဆိုတာလည်းမကြခင်သိရတော့မယ်လူသက်သမားကိုဖမ်းဖို့အတွက်စလှုပ်ရှားနေပြီဗျအဲ့ဒါကိုမစ္စတာဟုန်းကအကူအညီတောင်းလို့သာဒီလာစောင့်နေတာပဲကျွန်တော်စိတ်ထင်များစုံတော်ကြီးဒီတခါတော့နည်းနည်းလွဲနေပြီထင်တယ်နော်အင်စပက်တာကပြောရင်းနဲ့ပြုံးရယ်နေပါတယ်ကဲလက်စရိတ်ရေခင်ဗျားကျွန်တော်တို့နဲ့လိုက်ခဲလို့လုံးဝအကျိုးရှိစေရမယ်ကျွန်တော်တေချာပေါက်အာမခံတယ်ခုလိုလို့ဆက်သွားကြစို့ရှာလော့ခ်ဟုန်းကထိုကဲ့သို့ပြောပြီးအင်စပက်တာကိုခေါ်ပြီးတော့သူတို့၃ယောက်
တိုက်အောက်ကိုဆင်းသွားကြပါတယ်။အဲ့ဒီနောက်တော့မြင်းရထားငှားပြီးလန်ဒန်မြို့ဆောင်ကရောက်ကတခုကိုသွားပါတယ်။မြင်းရထားစီးနေတော့မှဒေါက်တာဝက်ဆန်ကရှာလော့ဟုန်းကိုမေးပါတယ်။ခင်ဗျားမြင်းရထားငှားကတွေအတော်ကုန်နေပြီနော်။သွားရတဲ့ခရီးတွေကအဝေးကြီးတွေ။ဟန်ဆန်ပြတိုက်မှာတော့ကလည်းမန်နေဂျာကိုငွေပေးခဲ့ရသေးတယ်။ဘဲတရလူကခင်ဗျားကိုလာပြီးဒီစရိတ်တွေပေးမှာတော့ဒေါက်တာဝက်ဆန်ကမေးလာတော့ရှာလော့ဟုန်းကလည်းခင်ဗျားကလည်းလေမနေ့ကကျွန်တော်ဖြေပြီးပြီပဲ။ထပ်ပြီးဖြေရအောင်ပါလားဒီလိုပြန်ပြောတော့ဒေါက်တာဝက်ဆန်လည်းနှုတ်ဆက်သွားပါတယ်ရှာလော့ဟုန်းကတော့ဒေါက်တာဝက်ဆန်ကိုကြည့်ပြီးပြုံးလို့နေပါတယ်ဒါနဲ့လက်စရိတ်ကြီးကျွန်တော်တို့ဒီညသခိုးဖမ်းရမယ်ရှာလော့ဟုန်းပြောတော့အင်စပက်တာကတိတ်တော့လည်းမအံ့ဩပါဘူးဒါပေမဲ့လည်းရှာလော့ဟုန်းပြောတဲ့စကားပေါ်မှာအယုံအကြည်လည်းတိတ်တော့မရှိလာပါဘူးဘယ်သခိုးကိုဖမ်းမလဲမစ္စတာဟုန်းဘယ်ပို့လားဟုတ်ပါလက်စရိတ်ခင်ဗျားလည်းနည်းနည်းတော့သတိရှိပါစေနော်ဝက်ဆန်ဘက်ပူကလွယ်လွယ်နဲ့အဖမ်းခံမဲ့လူမျိုးတော့မဟုတ်ဘူးအိုးလွယ်လွယ်အဖမ်းမခံရင်ကျွန်တော်လက်တီစာမိသွားမှာပေါ့ဒါနဲ့ခင်ဗျားဟာတေချာလို့လားဆုံတော့ကြည်အင်စပက်တာကစကားဖြတ်ပြီးဝင်ပြောပါတယ်ဒီတော့ရှာလော့ဟုန်းကဘက်ပူရဲ့ဓာတ်ပုံတော့ခင်ဗျားတို့ကြည့်ထားပါတယ်ဓာတ်ပုံဆိုတာကတော့လူတစ်ယောက်ရဲ့အလုံးထည်ကိုတခြားသူနဲ့ရှင်ပြီးရိုက်မှတည်တည်ချာချာပေါ်လွင်တာမျိုးလေတယောက်တည်းပုံဆိုရင်အပြင်မှာလူထွာလာသေးလားအတိအကျခံမှန်းလို့မရဘူးတပ်ပုံကိုကြည့်ယုံလောက်နဲ့ဘက်ပူကိုရှော့မတွက်စေချင်ဘူးဗျဒီကောင်ကအပြင်မှာသူ့အရက်ကကျွန်တော်တို့၃ယောက်လုံးထက်ကိုခေါင်းတစ်လုံးပုံမြင့်နေခန္ဓာကိုယ်ကလည်းဒီလောက်မြင့်တဲ့အရက်ကိုတောင်ပုတယ်ထင်ရလောက်အောင်ကိုတော်တော်ကြီးကြီးမားတုတ်ခိုင်နေဗျဒါကြောင့်ရှော့မတွက်စေချင်ဘူးတနက်နဲ့ချိန်ပြီးဖမ်းလို့လွယ်လွယ်အဖမ်းခံရင်ပြဿနာမရှိဘူးဒါပေမဲ့သူ့မှာလည်းတနက်ပါချင်းပါနိုင်တာပဲလေဒါကြောင့်သတိလေးတော့ထားပြ။ညမှောင်တဲ့အချိန်မှပဲရှာလော့ဟုန်းတို့လည်းသူတို့သွားလို့တဲ့လန်ဒန်အစွန်ဖျားကလူနေရက်ွက်ကိုရောက်လာပါတယ်။လုံးချင်းအိမ်တွေနဲ့ဖွဲ့စည်းထားတဲ့ရက်ွက်ဖြစ်ပြီးတော့တအိမ်နဲ့တအိမ်ခြံနေချားပြီးအလန်းဝေးပါတယ်။ခြံတစ်ခြံရှေ့ရောက်တော့ရှာလော့ဟုန်းကခြံတကားနာချင်းကပ်သွားပါတယ်။ခြံတကားတော့မခတ်ထားလို့အလွယ်တကူပဲမှောင်ကြီးခိုဝင်ပြီးတော့ခြံတောက်ကအပင်တချို့ကိုကွယ်ပြီးဝင်သွားပါတယ်။ဒေါက်တာဝက်ဆန်နဲ့အင်စပက်တာလည်းဘာမှတိတိကျကျမသိပဲအနောက်ကလိုက်လာပြီးတော့တစ်ပင်အကွယ်မှာပုံရှူးကွယ်ရှူးထိုင်ကြပါတယ်။ညကတဖြည်းဖြည်းနဲ့လာတော့နှစ်ထပ်အိမ်ကြီးကလည်းမိရိအကုံငိမ့်လို့မှောင်မဲနေပါတယ်။သူတို့စောင့်နေရင်လည်းတော်တော်ကြာတော့အင်စပက်တာကဆေးလေးထုတ်တော့ဖို့ကြံပါတယ်။မလုံနဲ့လက်စရိတ်ဘာမှမလုံပဲတိတ်တိတ်လေးခဏစောင့်ကြတာပေါ့။ရှာလော့ဟုန်းကပြောပြတော့အင်စပက်တာကဆေးလေးကိုပြန်သိမ်းလိုက်ပါတယ်။မမောင်မဲမဲနဲ့တစ်ပင်နဲ့ပန်းချုံတချို့ကြာမှာချင်းကြိုက်တဲ့တံကိုလည်းအနှင်းငယ်တော့ခံနေကြရပါတယ်ဒီလိုနဲ့ညာကနဲ့တီထက်နဲ့လာပါတော့တယ်ခင်ဗျတေချာရဲ့လားမစ္စတာဟုန်းခုထိလည်းဘာမှမပေါ်လာသေးဘူးနော်တေချာလောက်ပါတယ်လက်စရိတ်နည်းနည်းသီးခံလိုက်ပါအောင်ဒါနဲ့အတန်နည်းနည်းကြားတယ်ဗျဒေါက်တာဝက်ဆန်ကဝင်ပြောပါတယ်ဟုတ်တယ်လာပြီတင်တယ်သူတို့သုံးယောက်သာအသက်ရှူဖို့မေ့လောက်အောင်အတန်လာရာကိုစိတ်အာယုံနားမျက်စိအကုန်လုံးဆွင့်ပြီးမျှော်နေကြပါတယ်စိတ်ထားတဲ့ခြံတကားကအတန်မထွက်ပဲဟလာပြီးတော့မသေးကွဲ့တဲ့အရေးတစ်ခုဟာခြံထဲကိုဝင်လာပါတယ်အဲ့ဒီအရေးကခြံထဲကနေခြေဖော့ပြီးတော့အင်ကြီးအနီးကိုတိတ်တဆိတ်ချင်းကပ်ပါတယ်နောက်တော့အဲ့ဒီလူရဲ့ကြီးကပရင်းမှန်တစ်ခုနားမှာအတော်ကြာရက်နေပြီးမှပရင်းမှန်ကိုလက်ကတစ်စုံတစ်ခုနဲ့တစ်ချက်ထုလိုက်ပါတယ်ရှာလော့ဟုန်းတို့လည်းအတန်ကြားပြီးပရင်းမှန်ဘေးကိုကြည့်နေရင်းနဲ့အဲ့ဒီလူအရေးဟာပရင်းပေါက်တကားဖွင့်ပြီးအခန်းထဲဝင်သွားပါတယ်ခဏကြာတော့အခန်းထဲမှာဖျောင်းနိုင်ပြီးလင်းထွက်လာပါတယ်ကဲကျွန်တော်တို့အိမ်နဲ့ပူပြီးနှီးအောင်သွားစို့သူပြန်ထွက်လာတာနဲ့အရေးချီကြည့်ပြီးကျွန်တော်အချက်ပြမှဝင်လုံးတော့မမောင်မဲမဲနဲ့တနက်နဲ့ရမ်းပြီးပြစ်ဖန်လို့တော့မဖြစ်ဘူး9မိနစ်လောက်အကြာမှာပဲအခန်းထဲကဖျောင်းနိုင်ပြီးငြိမ်းသွားပြီးတော့အထဲကလူလည်းပြန်ထွက်လာပါတယ်ဒေါက်တာဝက်ဆန်နဲ့အင်စပက်တာလည်းဒီလူကိုဖမ်းဖို့ရှာလော့ဟုန်းရဲ့အချက်ပြတာကိုစောင့်နေကြပါတယ်။ရှာလော့ဟုန်းပြောသလိုပဲဒီလူကထောင်ထောင်မောင်မောင်ထွားထွားချင်းချင်းနဲ့လူတယောက်ဖြစ်ပါတယ်။သူကအိမ်နဲ့အတော်လှလှန်းရောက်တော့အသင့်ပါလာတဲ့ဖျောင်းနိုင်ကိုမီးထွန်းပြီးမြေကြီးပေါ်စိုက်ပါတယ်။အယုတ်ကိုမြေပေါ်ချပြီးတော့တူနဲ့ထုခွဲပါတယ်။အယုတ်ကတော့ဒီအိမ်ထဲကနေသူခိုးယူလာတဲ့နပိုလီယံရုပ်ထုလေးပဲဖြစ်ပါတယ်။အဲ့ဒီအချိန်မှာရှာလော့ဟုန်းအချက်ပြလို့ရှာလော့ဟုန်းနဲ့ကြံနှစ်ယောက်လုံးကသူ့စီကိုပြေးပြီးခုံအုပ်လိုက်ပါတယ်။သုံးယောက်လုံးအတင်းဝိုင်းချုပ်ပြီးနောက်တော့အင်စပက်တာကလက်ထိတ်နဲ့အမြန်ခတ်လိုက်ပါတယ်။
ဖျောင်းနိုင်မီကလူပိပြီးငိမ့်သွားလို့ရှာလော်ဟုံကသူ့မိခြင်းနဲ့ဖျောင်းနိုင်ပြန်ထုံးပြီးတေချာကြည့်လိုက်တော့ဖမ်းမိထားတာကအီတလီသားဘက်ပိုဖြစ်နေပါတယ်။ကဲကိုလူမင်းရောအယုတ်ခိုးမှုတွေရဲ့လူတက်မှုရဲ့နဲ့ဖမ်းလိုက်ပြီးအေးအေးဆေးဆေးသာလိုက်ခဲ့ပြီးတော့အင်စပက်တာကဘက်ပိုကိုပြောပါတယ်။အဲ့ဒီအချိန်အင်ကြီးစီကနေမီးရောင်တွေထွက်လာပြီးတော့အင်တကမာကြီးပွင့်လာပါတယ်။ဘလို့လဲဆိုတော့ကြည့်အစဉ်ပြေရဲ့လား။အင်းနဲ့ကထွက်လာတဲ့သူကငိမ့်စားတရားသူကြီးတိုနီပါကင်ဖြစ်ပါတယ်။အဆင်ပြေပါတယ်ဗျ။ခုလိုပူပေါင်းကူညီတာကိုအရင်ကျေးဇူးတင်ပါတယ်။ရှာလော့ဟုံးကကျေးဇူးတင်ကြောင်းပြန်ပြောတော့တရားသူကြီးကဖမ်းလို့လဲပြီးပြီဆိုတော့ကျုံတော့အေးအေးဆေးဆေးအထဲဝင်ပြီးတောက်သွားကြပါဦး။နေပါစေမစ္စတာပါကင်။ကျေးဇူးတင်ပါတယ်။ကျွန်တော်တို့စကော့တလန်ရက်ကိုပဲပြန်လိုက်ပါမယ်။ကျွန်တော်ပြောထားတဲ့မြင်ရထားအကူအညီလေးတော့ပေးပါဦးဗျ။ရှာလော့ဟုံးတို့ကတရားသူကြီးရဲ့မြင်ရထားနဲ့ဘက်ပိုကိုတင်ခေါ်လာပြီးတော့စကော့တလန်ရက်ကိုသွားကြပါတယ်။ဌာနရောက်တော့ဘက်ပိုကိုစစ်မေးကြပါမယ်။သူကဘာတခွန်းမှမပြောဘဲဖြစ်လို့နေပါတယ်။မင်းကကောင်းကောင်းမမေးလို့မရဘူးလားကွာ။မင်းတက်လိုက်တဲ့သူကဘာသူလဲ။ဘာဖြစ်လို့တက်တာလဲ။ဘက်ပိုကတော့တခွန်းမှမဟာပြီ။အန်ချိန်ပြီးတော့သာရှိနေပါတယ်။ဒါနဲ့ရှာလော့ဟုံးကလောလောဆယ်မေးမနေပါနဲ့လက်စထရိတ်။သူ့ကိုတော့အချင်းထောင်နဲ့ထည့်ထားမှာမဟုတ်လား။ဟုတ်တယ်မစ္စတာဟုံးမနေ့ကမှတည်တည်ချာချာစစ်မိမယ်ကောင်းပြီလက်စထရိတ်သူမပြောလဲပြဿနာမရှိဘူးကျွန်တော်အားလုံးသိထားပြီဒါကြောင့်ခုသူဘာမှမပြောလဲနောက်တော့ပြောလာလိမ့်မယ်သူ့အစီအစဉ်တွေပြတ်မှာဆိုလို့ခုလိုထုံမပြောဘဲတင်းခံနေတာဗျကျွန်တော်ကသိထားပြီခင်ဗျအပင်ပန်းခံမနေနဲ့တော့ခုကျွန်တော်တို့ပြန်အောင်မယ်ရှာလော့ဟုံးကပြောပြီးတော့ရဲဌာနအပြင်ကိုထွက်လာပါတယ်အင်စပက်တာကလည်းလိုက်ထွက်လာပြီးတော့ရှာလော့ဟုံးကိုမေးပါတယ်ခင်ဗျားဘာတွေသိထားလို့လဲမစ္စတာဟုံးကျွန်တော်ပြောပြအောင်လေပြောမယ်ဗျဒါပေမဲ့အကုန်ပြီးဆုံးပြီးမှပဲပြောချင်တယ်မနေ့ပြန်ညနေဆိုဒီကိစ္စပြီးပါပြီမနေ့ပြန်ညနေကျွန်တော်အိမ်ကို၄နာရီအရောက်ခင်ဗျားလာခဲ့အကုန်သိစေရမယ်ဟုတ်ပြီလားပြီးတော့ကျွန်တော်ဗော်ရာဒီဝက်ဆန်လဲမနေ့ပြန်ညနေမှပဲတခါတည်းနားထောင်ပေါ့နော်အော်နောက်ပြီးတော့လက်စထရိတ်ရေဘက်ပိုတက်လိုက်တဲ့သူကအီတလီသားပီထရိုပဲသူ့အဖေဗနူချီကမနက်ဖြန်တော့လာပါလိမ့်မယ်ဗနူချီလည်းအရန်ဝမ်းနေနေတယ်လေသူ့သားအလောင်းကိုမကြည့်ရဘူးဖြစ်နေတယ်ဒါပေမဲ့အလောင်းကိုအတီးပြုတ်ပေးဖို့အတွက်မနက်ဖြန်တော့ဗနူချီလာပါလိမ့်မယ်ရှာလော့ဟုံးကပြောတော့အင်စပက်တာနဲ့ဒေါက်တာဝက်ဆန်ကအံ့ဩကြပါတယ်ခင်ဗျသိရတဲ့ဘာလို့ခုမှပြောတာလဲဗျဒီမှာအသက်ခံရတဲ့သူဘယ်သူဆိုတာသိဖို့ရဲတွေဘလောက်တောင်အလုပ်ရှုပ်နေလဲအဲ့ဒါခင်ဗျမသိဘူးလားမစ္စတာဟုံးအင်စပက်တာကအပြစ်တင်ပါတယ်ဒီတော့ရှာလော့ဟုံးကတိတိုင်းလဲပြောဖို့မလိုဘူးလေလက်စထရိတ်နောက်ပြီးကျွန်တော်ကနေလေရမှတည်တာခုမိုးမလင်းငင်ခင်ဗျားတို့ပြောပြတယ်လေခုကျွန်တော်ပြောပြလို့ခင်ဗျားဗနူချီစီသွားတော့မယ်မဟုတ်လားမသွားပါနဲ့မနေ့ပြန်သူ့ဟာသူလာပါလိမ့်မယ်သူ့သားအသက်ခံရလို့အဖိုးကြီးတော်တော်ကြေကွဲနေတယ်ဒီတညသူ့ဟာသူလွှတ်ထားလိုက်ပါလက်စထရိတ်ရဲ့အေးဒါပေမဲ့ခင်ဗျားတို့မနေ့ပြန်ညနေကျွန်တော်တို့အိမ်ကို၄နာရီအတိရောက်လာဖို့မမေ့နဲ့နော်ဒီနောက်တော့ရှာလော့ဟုံးနဲ့ဒေါက်တာဝက်ဆန်လဲဘေကာလန်ကသူတို့ရဲ့အိမ်ကိုပြန်လာခဲ့ကြပါတယ်အိမ်ကိုရောက်တော့မိုးလင်းလို့နီးနေပါပြီဒီနောက်ရှာလော့ဟုံးတို့လည်းကိုလက်တန့်ဆင်ကြပြီးတော့အေးအေးဆေးဆေးအနားယူကြပါတယ်ဒီလိုနဲ့နောက်တနေ့၄နိုင်မထိုးခင်မှာရှာလော့ဟုံးနဲ့ဒေါက်တာဝက်ဆန်လဲအင်စပက်တာလာမာကိုထိုင်ဆောင်နေပါတယ်လက်စထရိတ်ကိုခင်ဗျားတခါမှတလို့မမျှော်ဘူးပါဘူးမစ္စတာဟုံးဒီနေ့မှထူးထူးဆန်းဆန်းဘာများဖြစ်လို့လဲဒေါက်တာဝက်ဆန်ကရှာလော့ဟုံးကိုမေးပါတယ်ကျွန်တော်လက်စထရိတ်ကိုမျှော်နေတာမဟုတ်ဘူးဝက်ဆန်ခုညနေလက်စထရိတ်အပြင်နောက်တစ်ယောက်လာအောင်မယ်ခဏကြာရင်ခင်ဗျားသိရမယ်ဟောဒါနဲ့ခြေတန်ကြားတယ်ဗျ၄နိုင်ထိုးကန်ပြီဆိုတော့လက်စထရိတ်ဖြစ်မယ်နောက်တစ်ယောက်က၄နိုင်ခွဲနဲ့၅နိုင်ကြားမှာရောက်မှာဗျခဏကြာတော့စေထားတဲ့တကားကိုတွန်းပြီးအင်စပက်တာလက်စထရိတ်ကအခန်းထဲကိုဝင်လာပါတယ်ကဲမစ္စတာဟုံးကြီးဒီနေ့လေမစ္စတာဗနူချီရောက်လာတယ်ဗျအသက်ခံရတဲ့အလောင်းကိုလာပြီးအတီးပြုတ်သွားတယ်ပြီးတော့ဘာမှတိတ်တော့မပြောပါဘူးပြန်သွားတယ်နင်းနေပါပါမေးမြန်းပေမဲ့လဲဘက်ပူနဲ့သူ့သားပီထရူအရင်ကရန်ညှိုးရှိတယ်ဆိုတာတော့ပဲသိရတယ်ဗျခင်ဗျားကဘယ်လိုလုပ်ပြီးတော့မစ္စတာဗနူချီလာမယ်ဆိုတာကိုသိတာလဲကျွန်တော်ပြောစမ်းပါဦးခင်ဗျားနဲ့သူနဲ့ကသိနေကြတာလားအင်စပက်တာကမေးပါတယ်ဒါနဲ့ရှာလော့ဟုံးကအစတော့မသိပါဘူးဗျာမနေ့ကမှမစ္စတာဗနူချီနဲ့ကျွန်တော်စပြီးသိတာပါ
မနေ့ကကျွန်တော်ခင်ဗျားစီမလာခင်လမ်းမှာကော်ဖီဆိုင်ခဏဝင်ထိုင်သေးတယ်ဗျကိစ္စလေးရှိလို့ပေါ့လေအဲ့ဒီအချိန်ဒေါက်တာဝက်ဆန်ကသဘင်ညှက်နေတယ်ကျွန်တော်အဲ့ဒီမှာတရားသူကြီးအိမ်ကိုပို့ဖို့စာရေးနေတော့မစ္စတာဗီနူချီနဲ့တွေ့တယ်ဗျ तू ကကျွန်တော်ကိုသိနေတယ်သူ့ကိုယ်သူမိတ်ဆက်တယ်လေပြီးတော့အသက်ခံရတာကသူ့သားပီထရိုဖြစ်တဲ့အကြောင်းပြီးတော့တက်တဲ့သူကလည်းဘက်ပိုဖြစ်နိုင်ချေများတယ်လို့ပြောပါတယ်စကားတော့အများကြီးပြောမသွားဘူးဗျ။စာထဲမှာရေးပြီးတော့ကျွန်တော်ပေးခဲ့တယ်လေ။နပိုလီယံအယုတ်ဒီနဲ့ပတ်သက်ပြီးသူ့ကိုမေးတော့ "तू ကအဲ့ဒါတော့မသိဘူး။ပြီးတော့ तू ကအလောင်းလာအတီးပြုတ်မယ်လို့လည်းပြောတယ်ဗျ။ဒီအချိန်မှာပဲရှာလော့ဟုန်းတို့အခန်းတကားကိုလာခောက်တဲ့အတန်ထွက်လာပါတယ်။ဟော၊လာပြီချင်းတယ်။ကျွန်တော်မစ္စတာပီတာကူရှင်နဲ့ချိန်ထားတယ်ဗျ။ရှာလော့ဟုန်းကပြောတော့ဒေါက်တာဝက်ဆန်ကပီတာကူရှင်ကအယုတ်6ယုတ်ထဲကတယုတ်ဝယ်သွားတဲ့အေတင်ဘက်ကလူမဟုတ်လားသူတေသနာသမားဆိုတာလေဟုတ်တယ်ဝက်ဆန်ရှာလော့ဟုန်းကတကားအမြန်သွားဖွင့်တော့အသက်ကြီးကြီးအဖိုးအိုတူဦးဟာရွှင်လန်းတဲ့မျက်နှာနဲ့အခန်းထဲဝင်လာပါတယ်လာဗျာမစ္စတာကူရှင်ခင်ဗျားကိုစောင့်နေတာပဲအေတင်ဘက်ကယထားဘယ်ချိန်ဆိုင်လဲဗျခုညနေ4နာရီဆိုင်တယ်မစ္စတာဟုန်းကျွန်တော်ကဆုံတော်ကြီးနဲ့ကိစ္စပြီးရင်ညရထားနဲ့အေဒင်ဘက်ကိုပြန်လိုက်သွားမယ်။ကဲဒီမှာစာချုပ်နဲ့အယုတ်လေးကျွန်တော်ယူလာတယ်။မစ္စတာကူရှင်ကသူ့ပဲယူခဲ့တဲ့နပိုလီယံအယုတ်ကလေးနဲ့စာချုပ်တစုံကိုသူ့ရဲ့တရေလွှဲဆွဲအိတ်ထဲကနေထုတ်လိုက်ပါတယ်။ရှာလော့ဟုန်းကစာချုပ်ကိုတည်တည်ချာချာဖတ်နေပါတယ်။စုံတော်ကြီးလိုချင်တဲ့ပုံစံအတိုင်းပဲစာချုပ်ရေးခဲ့တယ်ဗျ။ဟက်ဆွန်ပြလိုက်ကနေပြီးတော့ကျွန်တော်ပီတာကူရှင်ကပေါင်90နဲ့ဝယ်လာတဲ့နပိုလီယံအယုတ်ကလေးကိုဆုံးတော်ကြီးရှာလော့ဟုန်းကပေါင်900ပေးပြီးပြန်ဝယ်တယ်ဆိုတာရယ်။အယောင်းဝယ်စာချုပ်မှာလက်မှတ်ထိုးပြီးတာနဲ့ဒီအယုတ်နဲ့ပတ်သက်ပြီးကောင်းကျိုးဆိုးပြစ်အကုန်လုံးကကျွန်တော်ပီတာကူရှင်နဲ့မဆိုင်တော့ပဲရှာလော့ဟုန်းနဲ့သာဆိုင်တယ်လို့ရေးထားတယ်ဗျ။မစ္စတာကူရှင်ကစာချုပ်ပါအကြောင်းကိုဒေါက်တာဝက်ဆန်နဲ့အင်စပက်တော်တို့ကိုသိရအောင်လို့ပြောပြပါတယ်။ရှာလော့ဟုန်းလည်းစာချုပ်ဖတ်ပြီးမစ္စတာကူရှင်ကိုပေါင်900နဲ့တကွယထားလက်မှတ်ဖို့ကိုထုတ်ပေးပါတယ်။ပြီးတော့သူတို့နှစ်ယောက်စာချုပ်ကိုလက်မှတ်ထိုးပြီးတော့မစ္စတာကူရှင်ကအယုတ်ကလေးကိုရှာလော့ဟုန်းလက်ထဲပေးပါတယ်။ကဲဆုံတော်ကြီးရေဘာစိတ်ကူးနဲ့90တန်ကို900ပေးဝယ်လဲဆိုတာတော့ကျွန်တော်မသိဘူး။လောလောဆယ်တော့ကျွန်တော်လည်းအတင်ဘက်မပြန်ခင်ဟတ်ဆွန်ပြတိုက်ဝင်ပြီးတော့စိတ်ဝင်စားတာလေးလေးကြည့်လိုက်ဦးမယ်။ကဲကျွန်တော်ခွင့်ပြုပါဦး။မစ္စတာကူရှင်ပြန်သွားပြီးတော့ရှာလော့ဟုန်းကအိမ်တကားကိုတေးချချဲချပါတယ်။ပြီးတော့ထမင်းစပွဲကိုသွားပြီးစပွဲခင်းကိုလက်နှစ်ဖက်နဲ့ကင်ပါတယ်။စပွဲပေါ်မှာကဖန်ခွက်တွေပကံလုံးတွေနဲ့ကော်ဖီအိုးတို့ရှိနေပြီမယ်။ရှာလော့ဟုန်းကစပွဲခင်းကိုဆက်ခနဲဆွဲလိုက်တော့စပွဲခင်းကလက်ထဲမှာပါလာပြီးအပေါ်ကခွက်တွေအိုးတွေဟာမမှောက်ပဲနေရာတကျရှိလို့နေပါတယ်။ဟာကောင်းလာပြီလား။ဒါဒီဘယ်တော့ကခင်ဗျားတင်ထားတာလဲ။ဆွဲဆောင်ရနေတာပဲနော်။အင်စပက်တော်ကသဘောကျပြီးပြောပါတယ်။ရှာလော့ဟုန်းကစပွဲကင်းကိုကျမ်းပြင်ပေါ်ချပြီးတော့အလဲမှာအယုတ်ကလေးတင်လိုက်ပါတယ်ပြီးတော့အယုတ်ကိုစပွဲကင်းနဲ့ထုတ်လိုက်ပါတယ်ပြီးတဲ့နောက်မှာဒုတ်ကြီးကြီးတစ်ချောင်းကိုယူပြီးတော့ထုတ်ထားတဲ့အယုတ်ကိုရိုက်ခွဲပါတယ်အစိစိအမှမှဖြစ်လောက်မှအထုတ်ကိုပြန်ဖြီးပြီးတော့အယုတ်အကွဲစားတွေကနေတစုံတစ်ခုကိုရှာနေပါတယ်ဒေါက်တာဝက်ဆန်နဲ့အင်စပက်တော်လည်းစိတ်ဝင်တစားကြည့်နေကြပါတယ်အယုတ်ရဲ့အပိုင်းစားတွေကတစ်ခုကိုရှာလော့ဟုန်းကထောင်ပြပါတယ်အော်ဒီအပိုင်းကြီးကနည်းနည်းအဖုလေးဖြစ်နေတာတွေ့လားရှာလော့ဟုန်းကပြောပြီးတော့အဲ့ဒီအပိုင်းလေးကိုတုံးနဲ့ထုချေပါတယ်ဒီတော့အယုတ်အပိုင်းစလေးတွေကနေမြင်ယုံနဲ့အည်သွေးအရန်ကောင်းမှန်တည်တဲ့ပလဲနဲ့တလုံးထွက်ပေါ်လာပါတယ်ဘယ်ပူကဘာမှမခံတာတခြားကြောင့်မဟုတ်ဘူးလူတက်မှုနဲ့သူ့ကိုထောင်ချလဲတစ်ချိန်ချင်းသူပြန်လို့ရင်အတင်ဘက်ကမစ္စတာကူရှင်စီသွားပြီးဒီပလဲနဲ့ကိုပြန်ရှာမှာဗျအခုတော့လဲပြီးသွားပါပြီရှာလော့ဟုန်းကပြောပါတယ်။ဒါနဲ့အင်စပက်တော်ကဒီအယုတ်ထဲပလဲနဲ့ရှိနေတာကိုခင်ဗျားကြိုသိလား။ကျွန်တော်ပြောပြမယ်ဗျ။ကဲခုံမှာသွားထိုင်အောင်။ဒီနောက်ရှာလော့ဟုန်းကအင်စပက်တော်နဲ့ဒေါက်တာဝက်ဆန်ကိုပြောပြပါတယ်။မနေ့ကကော်ဖီဆိုင်မှာကျွန်တော်နဲ့မစ္စတာဗီနူချီတွေ့တယ်။ဗီနူချီကဘာပြောသလဲဆိုတော့တထေးမစ္စတာဂျွန်ဖို့ရဲ့လွန်ခဲ့တဲ့တစ်နှစ်ကျော်ကပျောက်သွားတဲ့ပလဲနဲ့ကဘက်ပူကိုဗီနူချီကခိုးခိုင်းခဲ့တာတဲ့။အဲ့ဒီတော့ကဗနူချီရဲ့သားပီထရိုကိုဘက်ပူဓာတ်နဲ့ထိုးတာလေအဲ့ဒီကိစ္စပဲအဲ့ဒီပလဲနဲ့ပျောက်တာတော့ခင်ဗျားသိတယ်မဟုတ်လားလက်စထရိတ်
တည်တယ်ဗျဒီလိုနဲ့ပဲအစရှာမရပဲမျောသွားပြီထင်နေတာအင်းမော်လေအဲ့ဒီတော့ကဘက်ပိုကပလဲနက်ကိုခိုးခဲ့လိုက်မယ်ဒါပေမဲ့ तू ကခိုးလို့မရဘူးဆိုပြီးတော့မနူချီသားဖားကိုလိမ့်နေလေဒီတော့အဲ့ဒီသားဖားနဲ့ तू ਨੇ ပြဿနာတက်တာပေါ့ကျွန်တော်တို့ဂျယ်ရီလူးဝစ်အလုပ်ရုံကိုသွားတော့တီးခဲ့ရတာကဘက်ပိုကဓာတ်ထိုးပြီးတော့ပလိတ်တွေဖမ်းတော့သူ့အလုပ်ရုံကိုပြေးပြီးပုန်းတယ်ပုန်းတာကလည်းထွက်ပေါက်မရှိတဲ့အလုံကန်းအဲ့ဒါတိတိကြီးနဲ့ဝင်ပြေးပုန်းစရာအကြောင်းမရှိဘူးလေသူ့မှာလှုပ်ဆရာရှိနေလို့အဲ့ဒီအခန်းထဲကိုတမင်ဝင်တယ်လို့ကျွန်တော်ထင်တယ်အခန်းကိုတိတိချာချာကျွန်တော်လေ့လာကြည့်တော့ပုံသွင်းထားတဲ့အယုတ်တွေကိုအချောက်ခံတဲ့အခန်းပြဘက်ပိုကပလဲနက်ကိုခိုးပြီးတော့ဗနူချီကိုမအပ်ဘူးဒါကြောင့်ဗနူချီသားနဲ့ပြဿနာဖြစ်ပြီးဓာတ်ထုတ်မှုဖြစ်တယ်အောင်ကြဖို့တေချာနေတော့ဒီပလဲနက်ကိုလုံလုံချုံချုံသိမ်းခဲ့ဖို့လိုနေပြီလေ။ဒါကြောင့်အလုံယုံပြန်ပြေးပြီးအဲ့ဒီအထဲကအချောက်ခံတဲ့အခန်းကိုတွားတယ်။အဲ့ဒီအခန်းထဲကအယုတ်တယုတ်ထဲမှာပလဲနက်ကိုထည့်ခဲ့တယ်။အယုတ်ကမချောက်ခင်ထည့်လို့လွယ်တယ်လေ။ချောက်သွားပြီဆိုရင်တော့ဘယ်သူသိတော့မှာလဲ။ तू ကထောင်ဝလွတ်မှဒီအယုတ်ထဲကနေပြီးတော့ပလဲနက်ကိုပြန်ယူမှာဗျ။ तू ပလဲနက်ထည့်ခဲ့တဲ့အယုတ်ကနပိုလီယံအယုတ်6ယုတ်ထဲကတရုတ်ပဲ။သူလဲကျွန်တော်လိုပဲဒီအယုတ်တွေဘယ်ရောက်သွားလဲဆိုတာစုံစမ်းခဲ့မှာပဲလေ။ဒါကြောင့်အယုတ်ဝယ်သွားတဲ့သူတွေရဲ့လိပ်စာကိုရအောင်ယူပြီးဝင်ခိုးတယ်။ပြီးတော့အယုတ်ကိုခွဲပြီးတော့အထဲကပလဲနက်ကိုရှာတယ်။ဂျာနယ်လေးရယ်ဆရာဝန်ရယ်ပွဲစားရယ်၃ယောက်လုံးစီကအယုတ်၄ယုတ်မှာပလဲနက်မရှိဘူး။ဒီတော့သူထက်ခိုးဖို့ကတရားသူကြီးအိမ်နဲ့အေဒင်ဘက်ကမစ္စတာကူရှင်အိမ်ပဲကြံ့တယ်။သူကလန်ဒန်ကအိမ်၃အိမ်နဲ့ဆေးကန်းကိုဖောက်ဝင်ထားတော့လန်ဒန်ကနောက်တအိမ်ကိုပဲထက်ခိုးมาပဲ။ဘာဖြစ်လို့လဲဆိုတော့ကြံတဲ့နှစ်ယောက်မှာကတယောက်ကလန်ဒန်ကတရားသူကြီးအိမ်မှာ။နောက်တယောက်ကအေဒင်ဘက်ကမစ္စတာကူရှင်အိမ်မှာပေါ့။ဘက်ပိုကလန်ဒန်မှာရှိနေတာဆိုတော့မနေ့ညအဖို့တော့လန်ဒန်မှာကြံတဲ့အိမ်ကိုပဲသူတေချာပေါ့ဝင်မယ်လို့ကျွန်တော်တွတ်ထားပြီးသား။အေဒင်ဘက်ကဝေးတယ်လေ။လန်ဒန်မှာကိစ္စပြီးလို့ပလဲနဲ့မတွေ့မှဘက်ပိုကအေဒင်ဘက်ကိုသွားมาဗျ။ဒါကြောင့်မနေ့ကတရားသူကြီးအိမ်ကိုကျုပ်ကောင်လေးတယောက်လှုပ်ပြီးတော့ကြိုတင်အကြောင်းကြားခိုင်းတာတယ်။ဘက်ပူစောင့်ဖမ်းဖို့လေ။ခင်ဗျားတို့တော့မနေ့နေ့လေကခြေနိုင်ရုံစာဖို့ခိုင်းတာတခြားမဟုတ်ဘူး။လိပ်စာမှာတွေ့တယ်မဟုတ်လား။အေဒင်ဘက်ကမစ္စတာကူရှင်ကိုညာရင်းချင်းလန်ဒန်လာဖို့ရေးလိုက်တဲ့ခြေနန်းစာပဲ။ကျွန်တော်လည်းအရေးစွန့်ပြီးတော့ပေါင900နဲ့ဈေးရိတ်ပေးပြီးအယုတ်ဝယ်မယ်လို့ခေါ်လိုက်တာ။ငွေစေစားအပြင်ခရီးစရိတ်ပါခံမယ်ဆိုတော့မစ္စတာကူရှင်လည်းစာချုပ်နဲ့အတူပျော်ပျော်ကြီးရောက်လာတာပေါ့ဗျာ။ရှာလော့ဟုန်းကထိုကဲ့သို့ရှင်းပြပါတယ်။ကောက်ပါတယ်မစ္စတာဟုန်း။ခုတော့ပလဲနဲ့လည်းခင်ဗျားလက်ထဲရောက်ပြီ။ဒါပေမဲ့ကျွန်တော်တခုသိချင်သေးတယ်ဗျာ။ Inspector ကပြောပါတယ်။မေးလေ Lestrade ။ဒီတော့ Inspector ကဘက်ပူကဘနူချီသား Petro နဲ့ဂျာနယ်လစ်အိမ်မှာဘလို့送သွားပြီးတော့ Petro ကိုတက်လိုက်တယ်လို့ထင်လဲ။ Petro ကရောအယုတ်ထဲမှာပလဲနက်ရှိမှန်းသိလို့လာခိုးတာပဲလားမဟုတ်ဘူးလက်စရိတ်ရဲ့ဒီမှာကြည့်ကျွန်တော်ပြမယ်ရှာလော့ဟုန်းကပြောပြီးတော့စာကြည့်စပွဲအန်ဇွဲကိုသွားပါတယ်ရော့ကြည့်အမျိုးသမီးတယောက်ရဲ့ပုံကိုအန်ဇွဲထဲကနေထုတ်ပြီးတော့ပြပါတယ်ပုံတစ်ပိုင်းပြပဲမစ္စတာဟုန်းဟုတ်တယ်လက်စရိတ်ခင်ဗျားမှာဘက်ပူရဲ့ပုံတစ်ချမ်းရှိတယ်မဟုတ်လားအဲ့ဒီနှစ်ခုဆက်ကြည့်Inspector ကသူ့မှာရှိတဲ့ဘက်ပိုရဲ့ပုံတစ်ချမ်းကို Sherlock Holmes ပေးတဲ့အမျိုးသမီးပုံနဲ့ဆက်ကြည့်တော့အဲ့ဒီနှစ်ခုပေါင်းလို့ဓာတ်ပုံတစ်ပုံဖြစ်လို့နေပါတယ်။လင်မယားတွဲရိုက်ထားတဲ့ပုံပဲဗျ။ဒါဘက်ပိုနဲ့သူ့မိမပေါ့။ဟုတ်တယ် Lestrade ။အဲ့ဒါသူတို့လက်ထပ်ပြီးရိုက်ထားတဲ့ပုံ။ Mr. Venucci ကဘက်ပိုကိုမကြည့်နဲ့လို့သူ့သား Petro ကိုဓာတ်ပုံပေးပြီးတတ်ခိုင်းလိုက်တယ်။ဓာတ်ပုံပေးတာကလိုအပ်ရင်တခြားကြေးစားအကူအညီယူဖို့ဆိုပြီးတော့ပေါ့။ဒီတော့သူတို့လင်မယားပုံကနေပြီးတဝက်ကိုဖျဲပြီးလိုက်တယ်။ဘက်ပူကဗနူချီသမီးနဲ့လင်မယားပဲလေ။ဗနူချီကကြံတဲ့ဓာတ်ပုံတစ်ပိုင်းကျွန်တော်ကိုမနေရပေးခဲ့တယ်။ဗနူချီနဲ့သူ့သားပီထရိုကအယုတ်တွေနဲ့ပလဲနဲ့ဆက်ဆက်မှုကိုမသိဘူး။သူတို့ရဲ့အဓိကယူရချက်ကဘက်ပူကိုတတ်ချင်တာလေ။ဩဟုတ်ပါပြီဆုံတော့ကြီး။ဘက်ပူကတော့ဒီလောက်ဆိုထောင်နှစ်ရှည်ကြဖို့တေးကြပါပြီ။ဒါမဲ့ဗနူချီလည်းပလဲနဲ့ခိုးဖို့ကြံစီခဲ့တဲ့အတွက်အမှုတော်နည်းနည်းပွေအောင်ပါပေါ့လေ။ကျေးဇူးတင်ပါတယ်မစ္စတာဟုံးမြေခင်ဗျအများကြီးအခုညီပေးခဲ့တယ်ဒီလိုပြောပြီးတော့ Inspector ကထိုင်ရာကထပြီးပြန်ဖို့ပြင်ပါတယ်ပြန်တော့မလို့လား Lestrade နေအောင်ပြပြောစရာရှိသေးတယ်သ
တေးဂျွန်ဖို့ရဲ့ပလဲနက်ကိုရှာဖွေပေါ်ထုတ်ပြီးတော့ပြန်အပ်နိုင်ရင်စုငွေပေါင်9000ချီးမြင့်မယ်လို့ကြေညာထားတာခင်ဗျားသိတယ်မဟုတ်လားရှာလော့ဟုန်းကမေးပါတယ်သိပါတယ်မစ္စတာဟုန်းကောင်းပြီလက်ရှိကျွန်တော်ကတော့အယုတ်ဖိုး900နဲ့မြင်းရထားကညင်းပြီးတော့အားလုံးပေါင်800လောက်ရှိတယ်ခုပေါင်900ဝင်ပါဆိုတော့နည်းနည်းတော့ပြောတယ်ဗျခင်ဗျားမကြမကြခုလိုပဲလာခဲ့ပေါ့လေခင်ဗျားလာလာပြီးတိုင်ပင်နဲ့အမှုလေးတွေကနေကျွန်တော်လည်းမျိုးမျိုးမြတ်မြတ်လေးရတော့ဟန်ကြတာပေါ့ဒါပေမဲ့ခင်ဗျားနဲ့ဒေါက်တာဝက်ဆန်လည်းအတူဆောင်ရွက်ခဲ့တာပဲဆိုတော့စုငွေကို3ယောက်အချိုးကျယူကြတာပေါ့ဟုတ်ပြီလားဒီလိုပြောတော့ inspector ကပြုံးပါတယ်ကဲပါလေကျွန်တော်ပြန်အောင်မယ်ရှာလော့ဟုန်းကတကားဝါထိ inspector ကိုလိုက်ပို့ပါတယ် inspector ကအခန်းထဲကမထွက်ခင်ရှာလော့ဟုန်းကိုလက်ဆွဲနှုတ်ဆက်ဖို့လက်ကမ်းပေးပြီးတော့လက်ချင်းဆုပ်ကင်ပြီးတဲ့အခါမှာကျွန်တော်ခင်ဗျားကိုတောင်းပန်ပါတယ်မစ္စတာဟုန်းပြီးတော့စကော့တလန်ရက်ကကျွန်တော်လူတွေကိုစားလဲတောင်းပန်ပါတယ်ကျွန်တော်တို့ခင်ဗျားအပေါ်မစ္စရိယာစိတ်တွေရှိခဲ့မိတယ်ခင်ဗျားကိုချီးမွမ်းရမှာကိုအယံကြောက်ခဲ့တယ်ခင်ဗျားဒုက္ခရောက်တဲ့အချိန်ဆိုကျွန်တော်ကမိတ်ဆွေတယောက်အနေနဲ့စိတ်မပူခဲ့ဘူးကျွန်တော်ခွင့်လွှတ်ပါမစ္စတာဟုန်းခင်ဗျားနောက်တစ်ချိန်စကော့တလန်ရက်ကိုလာရင်ကျွန်တော်တို့အားလုံးဝမ်းမြောက်ဝမ်းသာကြိုဆိုနေပါမယ်inspector ကပြောရင်ရှာလော့ဟုန်းရဲ့လက်ကိုစုပ်ကင်ထားပါတယ် inspector ရဲ့မျက်လုံးတွေဟာမျက်ရည်တွေဝဲနေသလိုရှာလော့ဟုန်းကိုယ်တိုင်လည်းမျက်လုံးတွေหนีပြီးတော့မျက်ဝန်းတွေကစိုးနေပါတယ်တသက်မှာတခါသာထူးထူးခြားခြားမြင်နေရတဲ့မြင်ကွင်းကိုဒေါက်တာဝက်ဆန်လည်းအန်အော့မြင်သက်ပြီးတော့စိုက်ကြည့်နေပါတော့တယ်ရှာလော့ဟုန်းနဲ့နပိုလီယံအယုတ်ကလေးများလို့အမည်ရတဲ့ဇာတ်လမ်းလေးကတော့ဒီမှာပဲပြီးဆုံးသွားပြီဖြစ်ပါတယ်ခင်ဗျာနောက်ထပ်ဇာတ်လမ်းလေးဖြစ်တဲ့ရှာလော့ဟုန်းနဲ့ဥကောင်းနီအတင်းလို့အမည်ရတဲ့ဆုံတော့ဇာတ်လမ်းလေးကိုနားဆင်ခန်းစားကြည့်ကြပါအောင်နော်ဇာတ်လမ်းမစတင်ခင်မှာဒီဇာတ်လမ်းနဲ့ပတ်သက်တဲ့ဘဟုသုတလေးတစ်ခုပြောပြရစီခင်ဗျကမ္ဘာလူဦးရေတန်း 8,000 နီးပါးရှိတဲ့အထဲမှာမှမွေးရာပါဇပင်အနီနဲ့လူက2ရာခိုင်နှုန်းလောက်ပဲရှိပါတယ်ဒါကြောင့်မို့မွေးရာပါဇပင်အနီအောင်ရှိသူတွေဟာကမ္ဘာပေါ်မှာအလွန်ပဲနှဲပါပါတယ်လန်ဒန်မြို့ကပီဂရင်းလန်းတောက်မှာတော့အပေါင်းဆိုင်ကြီးတစ်ဆိုင်ရှိပါတယ်။ဆိုင်ပန်ရှင်ကမစ္စတာဝီလျံဆိုတဲ့သူဖြစ်ပါတယ်။သူကအရင်ကတော့အရက်စီပြီးသူ့လောင်းရောင်းချတဲ့အလုပ်ကိုလုပ်တာမို့သူ့ရဲ့အပေါင်းဆိုင်ရဲ့အောက်မှာမြေတိုက်ခန်းကြီးရှိပြီးအရက်စီပြီးသူ့လောင်းခဲ့ပူပါတယ်။သူ့မှာကမိသားစုရှိခဲ့ပေမဲ့အားလုံးဆုံးပါသွားတာမို့သူ့ရဲ့လုပ်ငန်းတွေကိုဆက်မလုပ်တော့ဘဲအပေါင်းဆိုင်ဖွင့်ပြီးတော့အနည်းငယ်ဝင်ငွေလောက်နဲ့ပဲရပ်တည်နေပါတယ်။သူမကဗင်ဆင့်ဆိုတဲ့တပည့်တယောက်လဲအတူနေထိုင်လုပ်ကင်ပါတယ်ဗင်ဆင့်ကမစ္စတာဝီလျံရဲ့အပေါင်းဆိုင်မှာအလုပ်ဝင်တာနှစ်လခန့်ပဲရှိပါသေးတယ်မနက်ခင်းတစ်ခုမှာတော့ဗင်ဆင့်ကသတင်းစာကကြော်ညာတစ်စောင်းမစ္စတာဝီလျံကိုပြပါတယ်ဆရာဒီမှာကြည့်ပါဦးဒီကြော်ညာကထူးခြားတယ်ပြီးတော့ဆရာအတွက်လဲတင့်တော်တယ်ဗျဘာများလဲဗင်ဆင့်ရဲ့စပင်နေတဲ့အသက်21နှစ်အထက်ဘယ်အမျိုးသားမဆိုလျှောက်ထားနိုင်သည်တဲ့ဥကောင်းနီအဖွဲအတွက်အသင်းသားတယောက်လစ်လက်နေတာမို့မွေးရပါစပင်အနီရှိတဲ့အသက်21နှစ်အထက်အမျိုးသားများမိသူမဆိုလျှောက်ထားနိုင်ပြီးတော့လှုပ်အားကအနီနဲ့ကတပတ်ကိုပေါင်200ရပြီးတော့လှုပ်ရမယ့်အလုပ်ကလည်းအလွန်ပေါ့ပေါ့ပါပါသာဖြစ်သည်တဲ့လျှောက်ထားလူသူတွေကတိုက်မှတ်203ဘေးတောင်းလမ်းမှာရှိတဲ့ဦးကောင်းနီအတင်းရုံကမှာလူကိုယ်တိုင်လာရောက်လျှောက်ထားနိုင်သည်တဲ့မွေးရပါစပင်အနီရှိတဲ့သူကခက်ရှားပဲလေဆရာရဲ့လောက်ခကလည်းတစ်ဖက်ပေါင်200ရမယ်အလောက်ကလည်းတကယ်ပေါ့ပေါ့ပါပါပဲလောက်ရမှာဆိုတော့ဆရာကိုလျှောက်စီခြင်းနဲ့တစ်ဖက်ပေါင်200ဆိုတော့တစ်လောက်ပေါင် 800ဒါနဲ့မစ္စတာဝီလျံလည်းစိတ်ဝင်စားသွားပါတော့တယ်သူ့အပေါင်းဆိုင်လေးကနေပြန်မျှတစ်လောက်ဝင်ငွေက900လောက်သာရှိတယ်မဟုတ်ပါလားတပတ်ပေါင်200ဆိုမစိုးဘူးပဲကွာဒါပေမဲ့အလုတ်ကဘာတွေလုပ်ရမယ်မသိဘူးဒီတော့ဗင်ဆင့်ကပြန်ပြောတယ်သူရေးထားတာကတော့ပေါ့ပေါ့ပါပါအလုတ်ပဲတဲ့ဘာပဲဖြစ်ဖြစ်ဆရာရှောက်တင်တယ်အလုတ်ကဆရာမလုတ်ချင်လဲမလုတ်နဲ့ပေါ့လေဆရာလုတ်နိုင်တဲ့အလုတ်ဆိုရင်တော့လုတ်လိုက်ပေါ့သွားရှောက်ကြည့်လို့တော့အရှုံးမရှိပါဘူးဆရာရဲ့ဒီအသိကငါတော့မကြားဘူးပါဘူးဗင်ဆင့်ရဲ့
ကျွန်တော်ကြားဘူးတဲ့ဆရာရဲ့အင်္ဂလန်သားဂီယာဟော့ကင်းဆိုတဲ့လူကြီးကတီထောင်ခဲ့တယ်ပြောတယ်။သူကမွေးရပါစပင်နီလေ။သူကစကော့တလန်မှာအရန်ချမ်းသာခဲ့ပြီးတော့သူ့အမွေစားအမွေခံလည်းမရှိလို့ဒီအသင်းကိုသူ့ငွေတွေနဲ့တီထောင်ခဲ့တာပဲ။သူ့လိုစပင်အနီလူမျိုးတွေကိုကူညီထောက်ပံ့ပေးတဲ့အသင်းလေ။တမင်ကူညီခြင်းလို့အသင်းဖွဲ့ထားတာဆိုတော့အလုတ်ကကြီးကြီးမားမားဘာမှမလုပ်ရတော့ပါဘူး။ကျွန်တော်ထင်တာကတော့ထောက်ပံ့ချေပေးတာလို့ထင်တယ်။ဒါကြောင့်ဆေးရအနေနဲ့သွားလျှောက်ကြည့်လို့အရှုံးမရှိနိုင်ပါဘူး။ဒါနဲ့ပဲနောက်တရက်တော့မစ္စတာဝီလျံကဥကောင်းနေအသင်းရုံးခန်းကိုသွားပြီးတော့အဖွဲ့ဝင်အသစ်အဖြစ်အလုပ်သွားလျှောက်ပါတယ်။ဗင်းစင်ကတော့သူ့ဆေးရဘေးကနေလိုက်လာပြီးရုံးရှိမှများပြားလှတဲ့သပင်အနီနဲ့လူတွေကိုတွေ့ပါတော့တယ်။ဒီလူအုပ်ကြီးကိုကြည့်ပြီးတော့မစ္စတာဝီလျံလည်းစိတ်ပြတ်သွားပါတယ်။ဗင်းစင်ရေဒီစပင်နေတဲ့လူတွေဒီလောက်တော့များလားဟာခန့်မှားတက်ရောက်သေးတော်ပြီကွာဗင်ဆင်ပြန်ကြစို့ဒီလိုပြောတော့ဗင်ဆင်ကဟာဆရာရဲ့ရောက်တောင်ရောက်လာပြီရှောက်ဖြစ်အောင်တော့ရှောက်သွားမှာပေါ့လာပါကျွန်တော်ဝင်တိုးပေးပါမယ်ရုံးရှိကနေလှေကားတောက်လျှောက်အင်တာဗျူးခန်းထီကိုတိုးကြည့်ပြီးကျွန်တော်ရောက်အောင်တက်မယ်ဆရာဒီလိုနဲ့ပဲစပင်နေလူအုပ်ကြီးကိုဗင်ဆင်ကမရမကတိုးပါတော့တယ်သူ့ဆရာရဲ့လက်ကိုလည်းမြင်းမြဲဆုပ်ကင်ထားပါတယ်။ဟေးအလှဲ့မကြော်နဲ့ကွဒီကောင်လေးဘာလဲဟ။တခြားသူတွေကဗင်းစင်ကိုပြစ်တင်ဝေဖန်ကြပါတယ်။ဗင်းစင်ကတော့ဂယုမဆိုင်ပဲသူများပြောတာတွေကိုခေါင်းလေးကိုလုံးဝမထည့်ပဲနဲ့သူ့ဆရာဝီလျံရဲ့လက်ကိုမြင်းမြဲကင်ပြီးတော့လူအုပ်ကြားထဲကနေအတင်းတိုးဝင်ပါတယ်။အင်တာဗျူးဖြည့်ပြီးတော့ပြန်ဆင်းလာတဲ့သူတွေနဲ့အင်တာဗျူးဖို့တန်းစီတိုးဝေပြီးစောင့်နေကြတဲ့သူတွေကြားမစ္စတာဝီလျံတယောက်ညှက်ပြီးတော့အသက်ရှူကြက်လို့နေပါတယ်။ဗင်းစင်ကတော့မစ္စတာဝီလျံလက်ကိုမြဲမြဲဆုပ်ကင်ထားပြီးတော့လှေကားကနေအတင်းတိုးတက်နေပါတယ်။ဗင်းစင်ရေပြန်ရအောင်ဟိအလုံးမရလဲနေပါစီတော့။ဩဆရာရေရုံးခန်းဝါတော်ရောက်တော့မယ်။ခဏတီးခံလိုက်။ဒီလိုနဲ့ဗင်းစင်ကအသားအနာခံတိုးရင်းရုံးခန်းအဝကိုရောက်လာပါတယ်။သူတို့ရှေ့၄ယောက်၅ယောက်လောက်အင်တာဗျူးပြီးတဲ့နောက်ပြန်ထွက်လာကြပုံတွေကလည်းမျက်နှာမသာမယာနဲ့ပါပဲဒီလိုနဲ့မစ္စတာဝီလျံကိုအင်တာဗျူးမဲ့အလှည့်ရောက်လာပါတယ်မစ္စတာဝီလျံလည်းရင်းတုံစွာနဲ့ပဲရုံးခန်းထဲမှာဝင်ထိုင်လိုက်ပါတယ်ရုံးခန်းထဲမှာကစပွဲတစ်လုံးနဲ့ကလထိုင်နှလုံးရှိပါတယ်ကလထိုင်တစ်လုံးပေါ်မှာထိုင်နေတဲ့သပင်အနီနဲ့သူကထပြီးတော့နှုတ်ဆက်ပါတယ်ကျွန်တော်ကဖိလစ်ပါမိတ်ဆွေကရောဟုတ်ကဲ့ကျွန်တော်ကဝီလျံပါဗျကောက်ပါပြီထိုင်ပါဦးမစ္စတာဝီလျံအရင်ဆုံးကျွန်တော်တို့ရဲ့ဥကောင်းဤအသင်းအကြောင်းရှင်းပြခြင်းနဲ့ဒီအသင်းကိုတည်ထောင်ခဲ့တာကမစ္စတာဂီယာဟော့ကင်းဆိုတဲ့လန်ဒန်သားတစ်ယောက်ပါပဲသူကစကော့တလန်မှာတော်တော်ကြီးကြီးပွားချမ်းသာလာခဲ့တယ်လေဒါပေမဲ့သူကအမွေစားအမွေခံမရှိဘူးဗျသူတည်ဆုံးကန်ဒီမှာရှေ့နေအဖွဲကိုသူ့ပိုင်ဆိုင်မှုတွေအပ်ပြီးအသင်းတစ်သင်းထောင်ဖို့မှာခဲ့တယ်မစ္စတာဂီယာဟော့ကင်းကမွေးရပါစပင်နေတဲ့သူတယောက်ပဲသူကသူ့ငွေနဲ့သူ့လိုမွေးရပါစပင်နေတဲ့သူတွေကိုအထောက်ပံ့ပေးဖို့ဆန္ဒရှိတယ်ရှေ့နေအဖွဲ့ကဥကောင်းနေအသင်းဆိုပြီးတော့အခုလိုအဖွဲ့တစ်ဖွဲ့ဖွဲ့ခဲ့တာပဲအဲ့ဒီအသင်းမှာစပင်နေတဲ့အသင်းသား12ယောက်ပါတယ်တယောက်ယောက်တည်ဆုံးခဲ့ရင်တော့အဲ့ဒီလစ်လက်သွားတဲ့အသင်းသားနေရာအစားထိုးဖို့လူသစ်ရှာရတာပါပဲအခုလည်းအသင်းသားတယောက်ကဆုံးသွားလို့အသင်းသားအသစ်ရှာတာပါပဲကျွန်တော်လည်းဒီအဖွဲ့ရဲ့အတင်းသားပါဗျပြောနေရင်လည်းဖိလစ်ဆိုသူကရုတ်တရက်မစ္စတာဝီလျံရဲ့စပင်ကိုလှမ်းဆွဲပါတယ်အာနားလိုက်တာဗျစိတ်မရှိပါနဲ့မစ္စတာဝီလျံအခုခေတ်ကယုံရတာမဟုတ်ဘူးစပင်အနီအောင်အတုဆွတ်ပြီးလာလျှောက်တဲ့သူတွေရှိတယ်ဒါကြောင့်စမ်းကြည့်ရတာပဲစိတ်မဆိုးပါနဲ့ဖိလစ်ကပြောပါတယ်ဒီတော့မစ္စတာဝီလျံကလည်းဩဟုတ်ကဲ့ကျွန်တော်နားလည်ပါတယ်မစ္စတာဖိလစ်ပြီးတဲ့နောက်မှာဖိလစ်ကဆက်ပြောပါတယ်ကျွန်တော်လက်မှာချွတ်ဆေးတုတ်ထားတယ်ပြီးတော့သူ့ရဲ့လက်ဝါကိုထောင်ပြပါတယ်သပင်တုမဟုတ်ရင်တော့ဆေးဆိုးထားရင်လဲစိုးစေးရကျွန်တော်လက်မှာတခါတည်းပါလာတယ်အော်ဟုတ်ကဲ့ဗျအရင်ကတော့ဒီလောက်မစစ်ပါဘူးဒါပေမဲ့လည်းအလေညာတွေကများလာတော့တော်တော်စိစစ်ယူနေရတယ်ဗျဒီတော့မစ္စတာဝီလျံခင်ဗျားကိုဥကောင်းနေအတင်းသားအဖြစ်လက်ခံလိုက်ပါပြီ
မစ္စတာဝီလျံလည်းအရန်ပဲဝန်တာသွားပါတယ်။စပင်နေတဲ့သူအချင်းချင်းမှာမှမစ္စတာဝီလျံကအသက်ကြီးတယ်။ပြီးတော့ခင်ဗျားဥပဒိယုတ်ကနှစ်လိုပဲရှိတယ်။ခင်ဗျားမျက်နှာမှာယိုသားမှုတွေကျွန်တော်မြင်တယ်။ဒါကြောင့်ခင်ဗျားကိုခန့်လိုက်တာပဲ။ဟုတ်ကဲ့မစ္စတာဖီလစ်ကျေးဇူးတင်ပါတယ်။ဒါနဲ့ကျွန်တော်ကဘာအလုပ်လုပ်ရမှာလဲ။အလုပ်ကတော့ပေါ့ပေါ့ပပပါပဲ။ Encyclopedia Britannica ဆိုတဲ့စာအုပ်ကိုလက်ရေးမှုနဲ့ကူးပေးရဖို့ပါ။တကယ်ကဒီအသင်းသားအဖြစ်လက်ခံတာကထောက်ပံ့ကြေးပေးခြင်းရောပါပဲ။ဒါပေမဲ့အလကားရရင်တန်ဖိုးမထားတတ်ကြတဲ့သူတွေလည်းကြုံမှုတွေပြ။ဒါကြောင့်ခုနောက်ပိုင်းဒီလိုပေါ့ပေါ့ပါပါနဲ့အများအတွက်လည်းအထိုက်လျောက်အကျိုးပြုအောင်ဒီကျန်းစာကိုကူရတဲ့အလုပ်လေးလုပ်ခိုင်းထားရတာပဲ။မနက်9နာရီဆိုရင်ဒီရုံးခန်းကိုလာပြီးတော့စာစပြီးကူးပြီးတော့ညနေ4နာရီဆိုရင်ပြန်ရုံပဲ။တနေ့ကိုဘလောက်ကူးပြီးရမယ်လို့မသတ်မှတ်ထားပါဘူး။တက်တောင့်တက်တာနဲ့ဖြည်းဖြည်းချင်းပဲကူးရည်လို့ရပါတယ်ဖီလစ်ရဲ့စကားအဆုံးတော့မစ္စတာဝီလျံလည်းအယံပြောမိပါတယ်လောက်ခတစ်ဘက်ကိုပေါင်200ရပြီးတော့လောက်ရမှာကလည်းကျန်းစာအုပ်ကူးရည်တာတော့ပဲဆိုတဲ့အတွက်ခက်ချန်ချောင်းနဲ့ငွေရတော့မှမို့သူဟာအပျော်လွန်ပြီးတော့သူ့ကိုသဘင်အနီအောင်နဲ့မွေးဖွားပေးခဲ့တဲ့မိဘနှစ်ပါးကိုကျေးဇူးတင်နေပါတော့တယ် Encyclopedia Britannica ဆိုတဲ့ကျန်းစာအုပ်ကတော့အင်္ဂလိပ်အထွေထွေဗဟုသုတကျမ်းကိုခေါ်ဆိုတာပဲဖြစ်ပါတယ်ဒီလိုနဲ့မစ္စတာဝီလျံကကျိုးငွေတစ်လစာ800ရရှိပြီးနေ့စဉ်ပုံမှန်ဥကောင်းနေအသင်းရုံးခန်းမှာကျန်းစာကူးယူနေပါတော့တယ်သူ့ရဲ့အပေါင်ဆိုင်ဝင်ငွေကတစ်လမှပေါင်900လောက်ပဲရှိတာမို့အပေါင်ဆိုင်အလုပ်တွေကိုတပည့်ဖြစ်တဲ့ဗင်ဆင့်နဲ့ပဲလွှဲပြီးသူကတော့မနက်ကိုယုံလာပြီးတော့ညနေဆိုပြန်လေးရှိပါတယ်ဒီအသင်းသားအဖြစ်သူကတစ်လပေါင်800ရနေပြီပဲကိုဒါနဲ့တော့တလားပြည့်ပြီးတခုတော့မနက်ခင်းမှာတော့မစ္စတာဝီလျံလည်းထုံးစံအတိုင်းရုံးကိုလာပါတယ်တိုက်တကားပိတ်ထားတာမို့တကားလာဖွင့်နေမစ္စတာဖီလစ်မရောက်သေးတာလို့ထင်ပြီးရုံးရှိမှစောင့်နေပါတယ်တော်တော်ကြာထိရောက်မလာတော့မစ္စတာဝီလျံလည်းပိတ်ထားတဲ့တကားကိုဖွင့်ကြည့်မယ်အလုံးမှာတကားမှာကတ်ထားတဲ့စာရွက်လေးတစ်ရွက်ကိုတွေ့ပါတယ်ဦးကောင်းနေအသင်းကိုအပီးတိုင်ဖျက်သိမ်းလိုက်ပြီးဆိုရဲစာကတ်ထားပါတယ်မစ္စတာဝီလျံလည်းအံ့ဩသွားခဲ့ပါတယ်။ဒါကြောင့်အနီနာဝန်းကျင်ကိုမီးတော့ဒီတိုက်ကငှားထားတာဖြစ်ကြောင်းနဲ့ခုလကုံမှာအငှားပြေလို့ပြောင်းသွားကြောင်းပြောပါတယ်။မစ္စတာဝီလျံဟာတိုက်ကိုပိုင်နဲ့ပိုင်ရှင်စီသွားပြီးတော့ငှားတဲ့သူမစ္စတာဖီလစ်ကိုတိလာလို့မေးပါတယ်။ဒီတော့တိုက်ပိုင်ရှင်ကဒီတိုက်ခန်းငှားတဲ့မစ္စတာဖီလစ်ကလာစီလို့ပြန်အပ်သွားကြောင်းနဲ့မစ္စတာဖီလစ်ရဲ့လိပ်စာကိုပြောပါတယ်။ဖီလစ်ရဲ့လိပ်စာကအမှတ်420ကန်နလန်မှာဖြစ်ကြောင်းသိရပါတယ်မစ္စတာဝီလျံလည်းကန်နလန်ကအိမ်အမှတ်420ကိုသွားတော့အိမ်မဟုတ်ပဲနဲ့ပျော်ပွဲဆိုင်ရုံတစ်ခုဖြစ်နေပါတော့တယ်ဒါဖြင့်မစ္စတာဝီလျံဟာအလင်ခံရတာလားအလင်ခံရအောင်လဲအလကားတသက်ပေါင်800ဆိုတဲ့ငွေကိုသူ့ကိုပေးပြီးလိန်စရာတော့မရှိဒါဆိုဘာကြောင့်လဲဆိုပြီးစဉ်းစားမေးရဖြစ်နေပါတယ်ဒါကြောင့်သူ့ရဲ့ခြေလှမ်းတွေကလန်ဒန်မြို့ရဲ့အမှတ် 221B ဘိတ်ကလန်းကိုဥတီလိုက်ပါတော့တယ်ဒီတော့ခင်ဗျားခက်ချင်ချောင်ရနေတယ်တပတ်ပေါင်200မရတော့ဘူးဆိုတော့ပြရာခက်ပြီးကျွန်တော်စီရောက်လာတယ်ပေါ့လေဟမ်ဒီလိုပြောပြီးတော့ရှာလော့ဟုန်းကဟဲဟဲပပတ်ရေးပါတယ်ခင်ဗျားအဲ့လိုမကြီးပါနဲ့ကိုယ့်စီကိုအာကိုတကြီးလာတိုင်မင်းနဲ့အမှုတွေကိုလှောင်ပြောင်တာခင်ဗျားတို့စုံတောက်တွေရဲ့အလုပ်လားဩစိတ်မရှိပါနဲ့မစ္စတာဝီလျံကျွန်တော်ကခင်ဗျားကိုလှောင်ပြီးရေတာမဟုတ်ပါဘူးခင်ဗျားကိုနှတ်ချသွားတဲ့သူတွေကိုသဘောကျလို့ရေတာပါဗျအထင်မလွဲပါနဲ့မစ္စတာဝီလျံကသူ့ရဲ့အသင်းရုံးခန်းပိတ်ပြီးလုံးဝအဆရှာမရတာကိုစုံတော်ကြီးရှာလော့ခုံးစီလာရောက်တိုင်ပင်ခြင်းပဲဖြစ်ပါတယ်မစ္စတာဝီလျံပြောတာတွေနားထောင်ပြီးတော့ရှာလော့ဟုံးကထားရည်တဲ့အတွက်မစ္စတာဝီလျံကဒေါသထွက်သွားပါတယ်ဒီအချိန်မှာအခန်းတကားကိုတွန်းဖွင့်ပြီးဒေါက်တာဝက်ဆန်ဝင်လာပါတယ်အထဲမှာဧည့်သည်ရောက်နေတာတွေ့တော့ဒေါက်တာဝက်ဆန်လည်းတကားပိတ်ပြီးတော့ပြန်ထွက်သွားပါတယ်။ဟေးလူဝက်ဆန်ဘယ်ထွက်သွားတာလဲပြန်လာခဲ့ဗျ။ရှာလော့ဟုန်းကတကားစီကိုပြေးသွားပြီးတော့တကားဖွင့်ပြီးဒေါက်တာဝက်ဆန်ကိုပြန်ခေါ်ပါတယ်။အော်ဧည့်သည်ရောက်နေတော့ခင်ဗျားတို့တခုခုကိစ္စတွေဆွေးနွေးနေရင်ကျွန်တော်ရှိနေတော့အားနာလို့ဗျ။ဒေါက်တာဝက်ဆန်ကပြောပါတယ်။အားရတယ်ဝက်ဆန်ပြဿနာမရှိပါဘူး။လာကဲမစ္စတာဝီလျံကြီးဒါကကျွန်တော်မိတ်ဆွေဆရာဝန်ဝက်ဆန်ကျွန်တော်တွဲဖက်ပါပဲသူ့ရှိမှာဘာပဲဖြစ်ဖြစ်စိတ်ချလက်ချပြောနိုင်ပါတယ်
ကျွန်တော်တွေ့ဖက်လည်းသိရအောင်ကျွန်တော်လည်းနောက်တစ်ခါကြားရတော့ပူရှင်းအောင်ခင်ဗျားအဖြစ်ပြက်ကိုတစ်ခေါက်ပြန်ပြောပြပါလားမစ္စတာဝီလျံဒါနဲ့မစ္စတာဝီလျံကဒေါက်တာဝက်ဆန်ကိုကြည့်ပြီးတော့သူ့ရဲ့ဖြစ်စဉ်ကိုထပ်ပြီးပြောပြပါတယ်ပြီးခဲ့တဲ့တစ်လလောက်ကသတင်းစာမှာဥကောင်းနေအတင်းကအတင်းသားခေါ်တယ်ဗျာအဓိကကမွေးရမှာသဖြင့်နေတဲ့သူဖြစ်ရမယ်ကျွန်တော်လည်းပဲတိုက်တွန်းလို့ကျွန်တော်သွားလျှောက်တော့အလုပ်ရတယ်ဗျာမစ္စတာဂီယာဟော့ကင်းဆိုတဲ့သူတီထောင်ခဲ့တဲ့ဒီဥကောင်းနေအတင်းကတီထောင်တဲ့သူကသူ့လိုမွေးရပါဥကောင်းနေတဲ့သူတွေကိုထောက်ပံ့တဲ့အနေနဲ့ငွေပေးတာဗျာအတင်းသားတယောက်ဆုံးသွားရင်နောက်တယောက်ခန့်တယ်စုစုပေါင်းအတင်းသားက12ယောက်နဲ့ဖွဲ့ထားတယ်အခုလည်းတယောက်ဆုံးသွားတော့နေရာလစ်လက်နေလို့ကျွန်တော်ကသွားလျှောက်တယ်ဒီမနေ့ကျွန်တော်ယုံသွားတော့တကားဝါမှာကဥကောင်းနေအတင်းကိုဖျက်သိမ်းလိုက်ပြီးဆိုတဲ့စာကတ်ထားတယ်ဒါနဲ့ကျွန်တော်လည်းကျွန်တော်အလုတ်ခန့်တဲ့ဖိလစ်ဆိုတဲ့သူကိုလိုက်ရှာတော့လိပ်စာကမှားနေတယ်ဗျဒါကထူးဆန်းနေလို့မစ္စတာရှာလော့ခုံးစီလာပြီးတော့တိုက်မြင်တာပါပဲမစ္စတာဝီလျံစ်ကအဆုံးမှာတော့ရှာလော့ခုံးရောဒေါက်တာဝက်ဆန်ပါဟဟပပထက်ပြီးရည်ကြပါတယ်ဟင်ခင်ဗျားတို့ရေပြန်ပြီလားဗျတော်ပြီဗျာကျွန်တော်ပြန်မယ်မစ္စတာဝီလျံကဒေါသထွက်ပြီးတော့ထပြန်မှုလုပ်ပါတယ်နေပါဦးဝီလျံကျွန်တော်တို့ကခင်ဗျားကိုရည်တာမဟုတ်ဘူးခင်ဗျားကိုနှက်ချသွားတဲ့သူတွေကိုရည်တာပါဗျပေါင်ရှေ့ရအကုန်ခံပြီးတော့လူတယောက်ကိုနှက်သွားတာတော့အကြောင်းမဲမဟုတ်တော့ဘူးသူတို့အတွက်အကျိုးရှိတာတစ်ခုခုတော့ရှိမှာပဲဒီတော့မစ္စတာဝီလျံကြီးကျွန်တော်မေးစရာလေးတွေနည်းနည်းရှိတယ်ဗျကောင်းပါပြီမစ္စတာဟုံးမေးလေခင်ဗျားအရင်ကအရက်စီတွေတင်ပို့ခဲ့တယ်နော်နောက်ပိုင်းခင်ဗျားမိသားစုတွေမရှိတော့မှဒီလုပ်ငန်းတွေကိုရက်ပြီးတော့အပေါင်ဆိုင်လေးပဲဖွင့်ထားတယ်ပေါ့ဟုတ်ပါတယ်ဒါဖြင့်ခင်ဗျားအရက်စီတွေတင်သွင်းတော့ကခင်ဗျားအိမ်အောင်မြေတိုက်ထဲမှာအရက်စီတွေထားခဲ့ပူတယ်နော်ဟုတ်ပါတယ်ဆုံးတော်ကြီးကောင်းပြီခင်ဗျားရဲ့တပည့်ဗင်ဆင်ကဘယ်တော့ကခင်ဗျားစီအလုဆဝင်တာလဲဒီနေ့မတိုင်ခင်ဆိုရင်တော့လွန်ခဲ့တဲ့2လလောက်ကပေါ့ဘာဖြစ်လို့လဲဩဘာဖြစ်လို့လဲဆိုတော့ခင်ဗျားတပည့်ကိုလာစားဘယ်လောက်နဲ့ခန့်တာလဲဗျအဲ့ဒါလေးပြောပြပါဦးလာစားနဲ့မဟုတ်ဘူးဗျ ဗင်ဆင်ကအရင်ကကျွန်တော်အရက်တင်သွင်းတာဒီတူလောင်နီးတွေကိုပညာရယူခြင်းနဲ့ဆိုပြီးတော့ကျွန်တော်စီတပည့်လာခံတယ်အပေါင်းဆိုင်မှာကူလုတ်ပေးပြီးတော့လာကလည်းပေးစရာမလိုနေစရာပေးပြီးတော့ထမင်းလေးကြွေဝတ်စားဆင်ရုံပဲဆိုတော့ကျွန်တော်လည်းခတ်ချူချူချင်ချင်ရတာပဲဆိုပြီးခေါ်ထားလိုက်တယ်ဗျ။ဩဟုတ်ပါပြီ။ခင်ဗျားတပည့်ဗင်ဆင်ကဘလို့ပုံလဲ။လူကတော့တော်တော်နုနုဖဖတ်နဲ့ချောချောလလပဲဗျ။စင်ရဲပေမဲ့လူကုန်တန်ပုံစံပေါ်တယ်ဟုတ်ပါပြီမစ္စတာဝီလျံသတင်းစာတွေကအတင်းသားခေါ်တဲ့ကြော်ညာကိုခင်ဗျားကတွေ့တာလားမဟုတ်ဘူးဗျဗင်ဆင်ကတွေ့တာလေ तू ကကျွန်တော်ကိုပြတယ် तू ကစာပေဖတ်တာလဲဝါသနာပါတယ်သတင်းစာလဲနေတိုင်းဖတ်တယ် तू ဝါသနာအပါဆုံးကတော့ဓာတ်ပုံရိုက်တာပဲအပေါင်ဆိုင်ဆိုတော့လဲလာပေါင်ထားတဲ့ကင်မရာတချို့ရှိတယ်လေဒါပေမဲ့ဓာတ်ပုံတစ်ခါရရင်တောက်ထောက်ရတာနဲ့မီးရလဲထထပွင့်လို့ကျွန်တော်တော့စိတ်ဝင်စားပါဘူးဗင်ဆင်ကတော့ဝါသနာပါတော့ဓာတ်ပုံတွေအများကြီးရိုက်တယ်ပြီးတော့မြေတိုက်ခန်းထဲမှာဖလင်နေကင်မရာတွေနဲ့အမြဲရှုပ်နေတော့တာပဲသူ့မတွေ့လို့ရှာရင်အမြဲမြေအောက်ခန်းထဲမှာပဲကင်မရာဆိုင်းရင်ဆန်းစာဖတ်ရင်ဖတ်နဲ့တော်တော်အေးတဲ့ကောင်လေးပါပဲကျွန်တော်အတွက်တော့တော်တော်လေးအသုံးဝင်တယ်ဒါနဲ့ရှာလော့ဟုံကထပ်ပြီးမေးပါတယ်သူ့နေရွက်မှာကငကက်ပန်တဲ့သူတွေလို့နပေါက်တွေပါတွေဖောက်ထားလားမစ္စတာဝီလျံအဲ့ဒါတော့ကျွန်တော်လည်းသတိမထားမိဘူးမစ္စတာဟုံးဟုတ်ပါပြီခင်ဗျားကိစ္စကိုကျွန်တော်တေချာစဉ်းစားပြီးစုံစမ်းကြည့်မယ်ဦးကောင်းနေအတင်းနဲ့ပတ်သက်ပြီးတခခုထူးတာနဲ့ခင်ဗျားကိုအကြောင်းကြားမယ်ဟုတ်ပြီလားမစ္စတာဝီလျံကောက်ပါပြီမစ္စတာဟုံးဒါနဲ့အခုကိစ္စအတွက်ကျွန်တော်ဘက်ကအမှုလိုက်ခသဘောဘယ်လောက်များပေးရမလဲမလိုပါဘူးမစ္စတာဝီလျံအမှုလိုက်ခကိုခင်ဗျားပေးစရာမလိုပါဘူးခင်ဗျားအစားအချားတယောက်ပေးပါလိမ့်မယ်ခုကိစ္စမှာခင်ဗျားအတွက်ဘာမှလည်းစိုးရိမ်စရာမရှိပါဘူးခင်ဗျားအတွက်ကပေါင်ရှိရာနဲ့ဆွဲစုံချမ်းကြီးလေးလိလာဖြစ်သွားတာကအမျက်ပဲဒီနောက်တော့မစ္စတာဝီလျံလဲရှာလော့ခုံးနဲ့ဒေါက်တာဝက်ဆန်ကိုနှုတ်ဆက်ပြီးပြန်သွားခဲ့ပါတယ်ရှာလော့ခုံးကမစ္စတာဝီလျံထွက်သွားပြီးတာနဲ့ကမန်းကရံပဲသူ့ရဲ့အန်ဆွဲကိုဖွင့်ပါတယ်ဘာလို့မလို့လဲမစ္စတာဟုံးဩစေးတံဖွာမလို့ဗျဒီလိုပြောတော့ဒေါက်တာဝက်ဆန်ကဘာများလဲလို့ဗျအသေးအံနဲ့အင်းလေစေးလေးတစ်စုံတစ်စုံဖြွားပြီးစဉ်းစားရင်တော့15မိနစ်မိနစ်20ဆိုရလောက်ပါတယ်ကျွန်တ
ကျွန်တော်နောက်ထပ်15မိနစ်လောက်စကားမပြောနဲ့ဝက်ဆန်ဒီလိုပြောပြီးတော့ရှာလော့ဟုံးကသူ့ရဲ့ကလထိုင်မှာထိုင်ပြီးဆေးတံဖွာပါတော့တယ်ဒေါက်တာဝက်ဆန်လည်းခလန်းလန်းကနေပြီးမိကိုတထောင်ထောင်ထတာကိုကြည်ရင်းနဲ့ငိုင်ပြီးလာပါတယ်ရပြီဝက်ဆန်ကြီးကျွန်တော်တို့အပြင်သွားရမယ်ဘဲကိုလဲဗျမစ္စတာဝီလျံရဲ့အပေါင်ဆိုင်ကိုပေါ့ရှာလော့ဟုံးနဲ့ဒေါက်တာဝက်ဆန်ကပီဂရင်းလန်းကမစ္စတာဝီလျံရဲ့အပေါင်ဆိုင်ကိုသွားကြပါတယ်အဲ့ဒီရောက်တော့ဆိုင်ရှိပလက်ဖောင်းနဲ့မြေကြီးကိုရှာလော့ဟုံးကဒုတ်ကောက်နဲ့တထောက်ထောက်ခောက်ပြီးတော့အတန်ကိုနားထောင်ကြည့်ပါတယ်။ပြီးတော့မှခလန်းလန်းကနေဆိုင်ကိုစောင့်ကြည့်ပါတယ်။ခဏကြာတော့ဆိုင်တကားပိတ်ဖို့အထဲကနေလူငယ်တယောက်ထွက်လာပြီးတကားတွေကိုပိတ်ဖို့လုပ်နေပါတယ်။ရှာလော့ဟုံးကလည်းအဲ့ဒီလူငယ်စီကိုခက်မြန်မြန်သွားပါတယ်။ဒေါက်တာဝက်ဆန်လည်းအနောက်ကနေလိုက်လာပါတယ်။ဟေးမိတ်ဆွေ Strand Hotel ကိုဘယ်လမ်းကသွားရမလဲ။လူငယ်ကဟိုတယ်ရှိတဲ့ဘက်ကိုလမ်းညွှန်ပါတယ်။ပြီးတဲ့နောက်တော့ရှာလော့ဟုံးနဲ့ဒေါက်တာဝက်ဆန်လည်းထွက်လာကြပါတယ်။ဝက်ဆန်ကြီးခုနကကောင်လေးကမစ္စတာဝီလျံပြောတဲ့သူ့တပည့်ဗင်ဆင်ပဲ။နောက်ပြီးတော့အဲ့ဒီတယောက်ကကြုတ်ထင်နေတဲ့သူပဲဝက်ဆန်။နားမှနှပေါက်နဲ့။ဟုတ်လားဗျ။ခင်ဗျားသူ့ကိုသိလို့လားမစ္စတာဟုံး။သူဘယ်သူလဲဆိုတာကျွန်တော်သိတာပေါ့ဝက်ဆန်။တကယ်လူလိန်အကြီးစားဗျပြီးတော့ဒီကောင်လေးကနွဲ့တွဲ့လေးဖြူဖြူချွတ်ချွတ်နွဲ့လေးဆိုပြီးအထင်တော့မသေးလိုက်နဲ့ဝက်ဆန်ခင်ဗျားကိုရောင်းစားသွားမယ်ဒီကောင်လေးနာမည်ကဂျွန်ကလေးတဲ့ကျန်တာနောက်တော့မှပြောပြမယ်လောလောဆယ်တော့ဗျာပြဆက်ယုံသွားပြီပြဆက်ကြည့်အောင်မကြည့်ခင်တခုခုစားမယ်လေရှာလော့ခုံတို့လေပြဆက်ယုံရှိရာ Strand Hotel ဘက်ကိုရှောက်လာခဲ့ကြပါတယ်ညနေစာစားပြီးတဲ့နောက်တော့ပြဆက်ကြည့်ကြပါတယ်ပြဇက်ပွဲပြီးတော့ရှာလော့ဟုံးကဒေါက်တာဝက်ဆန်ကိုအိမ်အရင်ပြန်စေပါတယ်ကျွန်တော်ကိစ္စတချို့ရှိသေးတယ်ခင်ဗျားအရင်ပြန်နဲ့ပြီးမှကျွန်တော်လိုက်လာမယ်ဝက်ဆန်ဒေါက်တာဝက်ဆန်လည်းအိမ်ပြန်လာပြီးတော့ရှာလော့ဟုံးပြန်လာတာကိုစောင့်နေပါတယ်ည၈နာရီလောက်မှာတော့ရှာလော့ဟုံးနဲ့အတူ Inspector Lestrade နဲ့ London မြို့ရဲ့နာမည်ကြီး Mortiman Export Company ပိုင်ရှင် Mr. Mortiman တို့ပါလာခဲ့ပါတယ်ဒေါက်တာကြီးတယောက်တည်းပြင်းနေပြီလား Inspector ကမေးပါတယ်ဟောလူစုံတက်ဆုံပါလားဗျမစ္စတာမော်တီမန်လည်းပါတာကိုကျုပ်ကကာစီနိုသွားကစားမလို့ဗျအဲ့ဒါကိုစုံတော်ကြီးကမရမကခေါ်လာတော့တာပဲမစ္စတာမော်တီမန်ကညည်းညူပါတယ်ဒါနဲ့ပဲရှာလော့ဟုံးကပြောပါတယ်ခင်ဗျားကာစီနိုကစားလို့နိုင်မှာတေချာလို့လားနိုင်မို့တေချာရင်ရောတညရဲနဲ့ပေါင်6000လောက်နိုင်မလားခုကျွန်တော်ပြောသလိုလုပ်ရင်ခင်ဗျားဒီညပေါင်6000ရစီရမယ်မော်တီမန်ဆုံတော်ကြီးစကားထူးဆန်းလာကြည်လားဗျမထူးဆန်းနဲ့မစ္စတာမော်တီမန်ကျွန်တော်တကယ်ပြောတာဗျနောက်ပြီးတော့ Inspector Lestrade အလိုရှိနေတဲ့လူလိန်ဂျွန်ကလေးကိုလည်းကျွန်တော်အမိဖမ်းပေးမယ်ဒါကြောင့်လဲ Inspector နဲ့ Mr. Mortiman ကိုခေါ်ရတာပဲ Inspector ကတော့ဖမ်းတဲ့အချိန်ကျွန်တော်ကိုဝိုင်းကူဖို့ပြီးတော့ဖမ်းရမယ့်နေရာက Mr. Mortiman ရဲ့ရုံးထဲမှာမဟုတ်လို့ပဲဗျဟင်ကျွန်တော်ရုံးကညနေ၄နာရီဆိုပိတ်သွားပါပြီအထဲမှာဘသူမှမရှိပါဘူးဗျမစ္စတာမော်တီမန်ကအန်အော်တကြီးပြောပါတယ်ဒါနဲ့ပဲရှာလော့ဟုံးကပြန်ပြောပါတယ်ဒီနေ့စနေနေ့ခင်ဗျားယုံကစနေနေ့ဖွင့်တယ်နော်တနင်္ဂနွေပဲပိတ်တယ်မဟုတ်လားဟုတ်ပါတယ်ဆုံတော်ကြီးကဲဒီညပဲလူလိန်ကိုဖမ်းကြဆိုဗျမစ္စတာမော်တီမန်မဲ့ဥဆောင်ပြီးတော့ခင်ဗျားကုမ္ပဏီကိုတကားဖွင့်ပေးလက်စထရိတ်နဲ့ဝက်ဆန်ကြီးအရေးကြုံရင်တော့လက်မနှေးစေနဲ့ဗျဒီလိုနဲ့ Sherlock Holmes, Dr. Watson, Inspector Lestrade နဲ့ Mr. Mortiman တို့လည်းမြင်းရထားနဲ့ Mortiman ရဲ့ Export Company ကိုသွားကြပါတယ်အချိန်ကတော့ည9နာရီရှိပါပြီ Mr. Mortiman ကရုံးခန်းတကားဖွင့်ပြီးအထဲကိုခေါ်သွားပါတယ်ခင်ဗျားရဲ့ရွှေတင်းကားတွေဘယ်မှာတင်ထားလဲ Mortiman ဒီလိုမျိုးတော့ Mortiman ကစုံတော်ကြီးကကျွန်တော်ကုမ္ပဏီမှာရွှေတင်းကားတွေတင်ထားတာဘယ်လိုသိလဲအော်ဘာခက်လို့လဲဆက်မရင်းဘန်ကနေပြီးတော့ပြီးခဲ့တဲ့နှစ်လခင်ဗျားစီငွေဝင်တယ်လို့ခင်ဗျားပြောတယ်လေအဲ့ဒါဒီကိုရွှေတင်းကအဖြစ်နဲ့ရောက်နေတာလို့ပြောတယ်ခင်ဗျားမှတ်မိလားဘယ်မှာတင်ထားတယ်ဆိုတာပဲမပြောတာလေဒါပေမဲ့ဒီယုံထဲမှာပဲတင်ထားမယ်လို့ကျွန်တော်ကထင်တယ်အော်ဟုတ်ကဲ့ပါဆုံတော်ကြီးအခုအဲ့ဒီရွှေတင်းကတစ်တာတင်ထားတဲ့အခန်းစီကိုခေါ်သွားစီချင်တာလားဟုတ်တယ်မော်တီမန်ဒါနဲ့မော်တီမန်လည်းအတွင်းထဲကငွေတိုက်ခန်းကိုခေါ်သွားပြီးတကားဖွင့်ပေးပါတယ်ငွေတိုက်ခန်းကပပက်လေရောကြံခင်ရောကြောက်ပြားတွေကတ်ထားပါတယ်။ကဲ
ကျွန်တော်ထင်တာမှမှားရင်10နိုင်နောက်ပိုင်း12နိုင်အတွင်းဒီအခန်းထဲကိုလူလိန်ဂျွန်ကလေးရောက်လာလိမ့်မယ်အဖော်ပါခြင်းလည်းပါမယ်တခုခုဆိုလက်မနှေးစင်နေနော်10နိုင်လည်းထိုးကန်နေပြီမီးအိမ်ကမီးတွေမှိတ်ပြီးတော့ဘာစကားမှမပြောပဲအမောင်လည်းမှာပဲတိတ်တိတ်လေးထိုင်ဆောင်ကြတာပေါ့အလွန်ဆုံးဆောင်ရတနိုင်ခဏိုင်အပြင်မပို့ပါဘူးသူတို့လေးယောက်လည်းအမောင်ငန်းထဲမှာစကားသာမထွက်ပဲနဲ့ဆောင်ဆိုင်နေကြပါတယ်တနိုင်လောက်ကြာတဲ့အချိန်မှာတော့ဒေါက်တာဝက်ဆန်လည်းအယံစိတ်ညစ်ညူးနေပါပြီသူ့အတွက်ကတော့တနိုင်ဟာညတညလုံးစာလောက်ရှိနေတယ်လို့ခံစားနေရပါတယ်သိတ်မကြခင်လေးမှာပဲကြမ်းခင်းကနေတတောက်တောက်နဲ့အတန်ထွက်လာပါတယ်ဒီတော့သူတို့လည်းဂယုပြုပြီးမောင်နဲ့မဲမဲထဲမှာနားဆွင့်နေကြပါတယ်အတန်တောက်တောက်ကကြမ်းခင်းကိုအောက်ကနေတခုခုနဲ့ထိုးနေတာဖြစ်ပါတယ်။ဒီလိုနဲ့ခဏကြာတော့ကြမ်းခင်းကြောက်ပြားကပဲ့သွားပါတယ်။ဒီတော့မြေအောက်ထဲကနေအလင်းရောင်ကအခန်းထဲကိုကွက်ပြီးဝင်လာပါတယ်။ခဏကြာတော့ကြမ်းခင်းကနေကြောက်ပြားတစ်ချက်စာကွာထွက်သွားပြီးတော့လူတကူဝင်စားအပေါက်တစ်ပေါက်ဖြစ်သွားပါတယ်။အပေါက်ရဲ့ဘေးနှစ်ဖက်ကိုလက်ဖွားနှစ်ခုကလာကင်ပါတယ်။ပြီးတော့လက်ဖွားကိုအားပြုပြီးတော့အပေါက်ကနေလူတစ်ယောက်ကအပေါက်ကိုတက်လာပါတယ်။အဲ့ဒီလူတက်လာပြီးတော့နောက်ထပ်တယောက်ထပ်တက်ပါတယ်အပေါ်ကလူကထပ်ပြီးတက်လာတဲ့သူကိုဆွဲတင်နေပါတယ်နှစ်ယောက်စလုံးအပေါ်ရောက်တဲ့အချိန်မှာတော့ Inspector Lestrade ကမီးအိမ်ဖွင့်ပြီးလှမ်းអော်ပါတယ်ဟေးနှစ်ယောက်လုံးညင်နေစမ်းအတန်ကြားတဲ့အခါမှာအနောက်ကတက်လာတဲ့သူကအပေါက်ကနေပြန်ပြီးခုံဆင်းသွားပါတယ်နောက်တယောက်ကလည်းခုံဆင်းမဲ့အပြူတော့ Lestrade ကခုံအုပ်ပြီးဖမ်းလိုက်ပါတယ်တခြားကြံတဲ့မီးအိမ်တွေထပ်ပြီးထွန်းညှိလိုက်တော့တခန်းလုံးလင်းသွားခဲ့ပါတယ်ဖမ်းမိထားတဲ့သူကတော့အပေါင်ဆိုင်ကအလုပ်သမား Vincent ခေါ်လူလိန်ဂျွန်ကလေးပဲဖြစ်ပါတယ်ဂျွန်ကလေးကို Inspector ကတေးချာကြည့်ပြီးတော့မင်းငါလက်ကလွတ်နိုင်သေးရဲ့လားဂျွန်ကလေးဒီလိုမေးပါတယ်ဂျွန်ကလေးကလည်းပြန်ပြောပါတယ်ကျုပ်ကိုမိပေမဲ့ကျုပ်လူလွတ်သွားလို့ကျေနပ်တယ်ဗျဒီတော့ Lestrade ကအာရပါရရဲပြီးတော့ပြောပါတယ်မင်းလူအတွက်မပူနဲ့ကွာဒီကခုံဆင်းပြီးတော့ Mr. William အိမ်တကားကနေပဲထွက်ပြေးရမှာမဟုတ်လားအိမ်တကားဝမှာတကားဖွင့်ပြီးတော့အတင့်ကြို့ဖို့ဌာနကပလိတ်နှစ်ယောက်ကိုအစိုးကြီးတွေကစောင့်ခိုင်းထားပြီးပြီဒီလိုပြောပြီးတော့ Lestrade ကထပ်ပြီးအာရပါရရဲပြန်ပါတယ်စိုးစမ်းမအောင်ကွာမင်းနဲ့ပါလာတာဘာတူလဲနောက်ပြီးဒါမင်းကြံစီလား Lestrade က Vincent ကို John ကလေးကိုမေးပါတယ် Vincent ကပြန်မဖြေဘဲနဲ့သူတို့၄ယောက်ကိုတစ်ချက်ဝေ့ကြည့်ပြီး Sherlock Holmes ကိုတေးချာစိုက်ကြည့်ပါတယ်ခင်ဗျားက Sherlock Holmes ဖြေရမယ်ကျုပ်တို့အစီအစဉ်အကွက်ချက်ချစဉ်းစားပြီးဖော်တာခင်ဗျားမဟုတ်လားခင်ဗျားကိုချီးကျူးပါတယ်ဗျာ Vincent ကပြောပြီးတော့မေပြုံးပြုံးပါတယ်ဒီတော့ Sherlock Holmes ကငါကလည်းမင်းတို့ကိုချီးကျူးပါတယ် John Clay ဗါတဲ့ကြံဖန်ပြီးတော့ဥကောင်းကြီးအသင်းဆိုပြီးတော့လှုပ်လိုက်သေးတယ်တော်ပါပြီတဲ့အပေါင်းဆိုင်ပိုင်ရှင် Mr. William ကိုတပတ်ပေါင်ညရတဲ့အလုံးနဲ့မြှားပြီးပထုတ်တယ်ပြီးတော့တနေ့လုံးမြေတိုက်ခန်းထဲဝင်ပြီးမော်တီမန်ကုမ္ပဏီရဲ့ငွေတိုက်ခံဘက်ကိုမြေအောက်လှိုင်ကောင်တူးတယ်။တူးလို့ပြီးတော့ရုံးကန်းကလည်းလာစီလို့ပြန်အပ်လိုက်တယ်။တကယ်လို့များလာမကုန်ခင်မင်းတို့တူးတာပြီးသွားရင်အခုလို့ဖမ်းမိလိုက်မယ်တော့မထင်ဘူး။မစ္စတာဝီလျံကိုပေါင်၈၀၀လောက်နဲ့နှက်ချပြီးတော့ဒီကရွှေတင်းကားတွေကိုခိုးဖို့ကြံနေတာကို Inspector Lestrade က Vincent ကို John ကလေးကိုလက်ထိတ်ခတ်ပါတယ်။ဒီနောက် Sherlock Holmes ကဒီကိစ္စကမင်းတယောက်တည်းရဲ့ညံတော့မဟုတ်နိုင်ဘူးမော်တီမန်ကုမ္ပဏီရဲ့ငွေတိုက်နေရာတွေလှိုင်ကောင်းတူးရမယ့်လမ်းကြောင်းတွေကိုအစီအစဉ်တကျလှုပ်သွားတာက Professor Moriarty လို့ပုဂ္ဂိုလ်မျိုးရဲ့ကြံ့ရည်ဖန်ရည်မျိုးပဲကွာ Sherlock Holmes ကပြောတော့ Vincent ကစူးစူးဝါးဝါးကြည့်ပြီးတော့ခင်ဗျားရဲ့အသက်နဲ့ဘဝကိုတန်ဖိုးထားတယ်ဆိုရင် Professor Moriarty ကိုခင်ဗျားပါဇက်ကနေသူ့နာမည်ထပ်မထွက်စေနဲ့ဗျဟုတ်ပြီလားဆုံးတော့ကြီးဒီလိုပြောပြီးတော့ Vincent လဲ Inspector ခေါ်ရအောင်ကိုလိုက်သွားပါတယ်။ Mortimer ကုမ္ပဏီပိုင်ရှင် Mr. Mortimer က Sherlock Holmes ကိုကျေးဇူးတင်စကားအထက်အထက်ဆိုပါတယ်။တော်ပါသေးရဲ့။စုံတော်ကြီးကြံ့ဖန်ရေးကောင်းပြီလို့ပဲ။မဟုတ်ရင်ကျွန်တော်ရွှေတင်းကတစ်တာတော့ဟိုလူတွေနောက်ပါပြီ။တိတ်ကျေးဇူးတင်တယ် Mr. Holmes ။ဒါနဲ့ခင်ဗျားအဖေအချိန်မှာ Mr. William ရဲ့တပည့်ကိုတန်တရာစောင့်ဝင်ခဲ့တာလဲ။ Dr. Watson ကမေးပါတယ်။ဘယ်ချိန်လဲဆိုတော့မစ္စတာဝီလျံလာပြီးတိုက်မင်တော့သူပြောတဲ့အထဲမှာသူ့တပည့် Vincent ကလူနုနုဖက်ဖက်ချောချော
နေစရာစားစရာပေးရုံနဲ့အလုပ်ကိုကြွကြွဆဆလုပ်ပြီးတယ်ဆိုတာကတဘာဝမကြောက်လေနေရုံစားရုံနဲ့တော့ဒီလူကအလုပ်လာလုပ်စရာအကြောင်းမှမရှိပဲပြီးတော့သတင်းစာကကြော်ညာ ਉਹ ဗင်ဆင်ကတွေ့ပြီးမစ္စတာဝီလီယံကိုအတင်းလျှောက်ခိုင်းတယ်ဗင်ဆင်ကသူ့ကိစ္စလို့သဘောထားပြီးတော့မရမကလျှောက်ခိုင်းတာလေအလုပ်လျှောက်တော့လေမစ္စတာဝီလီယံကတမ်းပြီးရတယ်ပြီးတော့အလုပ်ကဘာမှဟုတ်တိပတ်တိမလုပ်ရပဲနဲ့ငွေအလကားရနေတယ်ဒါရီကတခုမှသဘာဝမကြောက်ဘူးဗျာဒီတော့ဗင်ဆင်ကသူ့ဆရာကိုဒီအလုပ်မလုပ်လို့အောင်တွန်းနေတာလို့ကျုပ်ကထင်တယ်မစ္စတာဝီလီယံနဲ့အတူနေချိန်တော့ဗင်ဆင်ကမြေတိုက်ခန်းထဲရှိတာများတယ်လေခုကမစ္စတာဝီလီယံကိုပတ်ထုတ်ပြီးတော့မြေတိုက်ခန်းထဲမှာစိတ်တန်းကြအလုပ်လုပ်ဖို့ပဲဗျအဲ့တော့ तू ဘာလုပ်ဆရာရှိမလဲမြေတိုက်ခန်းထဲမှာလှိုင်ကောင်းတူးပြီးတနေရာကိုသွားဖို့ပဲရှိတယ်မဟုတ်လားမစ္စတာဝီလီယံရဲ့အိမ်ဘေးနှစ်ဖက်ကတစ်ဖက်ကလက်သမားယုံနောက်တစ်ဖက်ကအလှပြင်ဆိုင်အဲ့ဒီနှစ်ဖက်ကိုလှိုင်ကောင်းတူးပြီးဘာမှလုပ်စရာမရှိဘူးဒီတော့အရှိအနောက်ကိုကြည့်ရတယ်အရှိဘက်မျက်နှာချင်းဆိုင်ကတိုက်တန်းလျားတွေအနောက်ကြောချင်းကတ်ကိုကြည့်လိုက်တော့အမလေးလေးကြောချင်းကတ်လမ်းကမစ္စတာမော်တီမန်ရဲ့ export ကုမ္ပဏီကမစ္စတာဝီလီယံအပေါင်ဆိုင်အိမ်နဲ့တဲ့တဲ့ကြီးကိုဒါကြောင့်မစ္စတာဝီလီယံရဲ့အိမ်မြေတိုက်ကနေမော်တီမန်ကုမ္ပဏီကိုလှိုင်ကောင်းတူးနေတာသိကြပြီဗင်ဆင်ကိုလည်းကျွန်တော်သိတဲ့လူလိန်ဟုတ်မဟုတ်သွားကြည့်တော့ဟုတ်နေတယ်ပြီးတော့အဲ့ဒီနေရာသူ့ဒူးမှာမြေကြီးတွေပေးနေတယ်ဗျဒါဒူးထောက်ပြီးတော့လှိုင်ကောင်းတူးနေတာပဲသူတို့အိမ်ရှိရဲ့လမ်းကိုကျုပ်ဒုတ်ကောက်နဲ့ထုတ်ကြည့်တည်ရမဟုတ်လားလှိုင်တယ်မပါဘူးဗျဒီတော့အရှိဘက်ကိုတူးတာမဖြစ်နိုင်ဘူးလေဘေးနှစ်ဖက်နဲ့အနောက်မှာငွေတိုက်ရှိတာကအနောက်ဘက်ကမော်တီမန်ကုမ္ပဏီကိုဒါကြောင့်တေချာလို့စောင့်ဖမ်းတာပဲရှာလော့ဟုံးကဒီလိုရှင်းပြပါတယ်အဲ့ဒီတော့ဒေါက်တာဝက်ဆန်ကဒါကတော့ဟုတ်ပါပြီဒီညမြေတိုက်ခန်းနဲ့ဝင်လိုက်မယ်လို့ခင်ဗျားကဘယ်လိုသိတာလဲမစ္စတာဟုတ်ဒီလိုလေဝက်ဆန်ဒီနေ့လည်းမှာမစ္စတာဝီလီယံကဒီကိစ္စကိုလာပြောတယ်မဟုတ်လားအဲ့တော့ဒီနေ့လည်းထီကအားလုံးပုံမှန်ပဲမင်းညအထီငွေတိုက်ကိုမဖောက်ရသေးဘူးဒီနေ့ကစနေနေ့မော်တီမန်ကုမ္ပဏီဖွင့်တယ်လေမနေ့ပြန်တနင်္ဂနွေနေ့ကုမ္ပဏီပိတ်တော့ဒီညငွေတိုက်ဖောက်ပြီးရင်တော့တပတ်ခါမှအဖောက်ခံရတာကိုသိကြလိမ့်မယ်ဒီတော့မနေ့ပြန်တနင်္ဂနွေတည့်ရက်လုံးသူတို့ထွက်ပြေးဖို့အချိန်ရတယ်။ဒါကြောင့်ဒီစနေညကိုဖောက်လိုက်မယ်လို့တွေးပြီးလာဆောင်တာပဲ။ရှာလော့ခုံးရဲ့စကားဆုံးတော့မစ္စတာမော်တီမန်ကဝင်ပြောပါတယ်။ဘာပဲဖြစ်ဖြစ်လေကျွန်တော်ကတော့တိတ်ကျေစုတင်တယ်။ဒါကြောင့်စုံတော့ကြီးကိုညံပူဇော်ကအနေနဲ့ပေါင်တစ်ထောင်ပေးပြရစီ။ဒီတော့ရှာလော့ခုံးကပြန်ပြောပါတယ်။ကျွန်တော်ကျေစုမတင်နဲ့ဒီကိစ္စကိုလာပြောတာအပေါင်းဆိုင်ပိုင်ရှင်မစ္စတာဝီလီယံပဲ။ကျေစုတင်ချင်ရင်သူ့ကိုသာတင်သူသားလာမတိုင်ခဲ့ရင်ခင်ဗျားရွှေတင်းကတစ်တာခုစုပါသွားတော့ပြီမနေ့ရောက်တော့မစ္စတာဝီလီယံရဲ့အပေါင်ဆိုင်ထဲမှာပစ္စည်းတွေပြန်ကျဲပြီးမစ္စတာဝီလီယံလည်းစိတ်ပြက်လက်ပြက်နဲ့ရှင်းနေပါတယ်ဘာတွေလုပ်နေတာလဲမစ္စတာဝီလီယံအတန်ကြားလို့ကြည့်လိုက်တော့ဒေါက်တာဝက်ဆန်ဖြစ်နေပါတယ်အော်စုံတော့ကြည့်ရဲ့တွဲဘက်ဆရာမမဲဘာလုပ်ရမလဲညကကြုတ်အိမ်ထဲကနေတခိုးထွက်ပြီးတော့ပလိတ်နှစ်ယောက်ကဖမ်းတာလीအဲ့ဒါတခိုးကခုခံလို့ဒီအရှိကံမှာရုံရင်းဆန်ခတ်ဖြစ်သွားကြသေးတယ်။ပစ္စည်းတွေကမွားစာကျဲနေတာပဲ။ပြီးတော့တခိုးကိုလည်းမိသွားပါတယ်။ကျွန်တော်ပစ္စည်းတွေတချို့ကတော့ပြတ်တဲ့ဟာလည်းပြက်စီးသွားပြီ။ရောတော့ရောအောင်မယ်ဗျာကျွန်တော်တော့။ဒီဖောက်ထွင်းဝိဇ္ဇာတွေကလည်းမော်တီမန်ကုမ္ပဏီကိုဖောက်တာ။ကျွန်တော်အိမ်ကနေလှိုင်ကောင်းတူးရတယ်လို့အလကားကျွန်တော်ဒုက္ခများရတယ်။ဒီလိုပြောတော့ဒေါက်တာဝက်ဆန်ကမေးပါတယ်။ခင်ဗျားဒီပစ္စည်းတွေဆုံးရှုံးမှုကဘယ်လောက်ရှိလဲမစ္စတာဝီလီယံအကြမ်းမြင့်ပေါင်600ကျော်တော့ရှိပါတယ်ဒါနဲ့ပဲဒေါက်တာဝက်ဆန်ကသူ့အိတ်ကတ်ထဲကချက်လက်မှတ်တစ်စောင်ကိုထုတ်ပြီးမစ္စတာဝီလီယံကိုပေးပါတယ်ဒါကပေါင်1000နန်းချက်လက်မှတ်ညကခင်ဗျားအိမ်မှာတခိုးပလိတ်တွေဖမ်းရင်းနဲ့ပျက်စီးသွားလာတဲ့အတွက်မစ္စတာမော်တီမန်ကခင်ဗျားကိုပေးလိုက်တာပဲဟင်ဟုတ်လားမစ္စတာဝီလီယံလည်းဝမ်းသာအားရနဲ့လှမ်းယူပါတယ်ကျေးဇူးတင်နေဗျာမစ္စတာမော်တီမန်ကိုလည်းကျေးဇူးတင်တယ်လို့ပြောပေးပါဒီနောက်တော့ဒေါက်တာဝက်ဆန်လည်းမစ္စတာဝီလီယံကိုနှုတ်ဆက်ပြီးတော့ပြန်လာခဲ့ပါတယ်အဲ့ဒီအချိန်မှာလန်ဒန်မြို့ရဲ့ပရိုဖက်ဆာမော်ရီယာရတီနေအိမ်ထဲမှာတော့ပရိုဖက်ဆာကသူ့ရုံးခန်းမှာထိုင်ပြီးမြေပုံစာရွက်တစ်ခုကိုစူးစိုက်ကြည့်နေပါတယ်ပြီးတော့သူ့ရဲ့မျက်နှာကနီမြန်းလာပြီးတော့စာရွက်ကိုစုပ်ဖြဲလိုက်ပါတယ်အဲ့ဒီစာရွက်ကတော့မော်တီမန်ကုမ္ပဏီနဲ့အနီးတဝိုက်မှာရှိတဲ့မြေပုံကိုရေးဆွဲထားတာဖြစ်ပြီးအပေါင်ဆိုင်ကနေတစင်ကုမ္ပဏီကိုလှိုင်ကောင်းဖောက်ဖို့
Professor ji ye swae tha de mi bon phit par de. Di mi bon go pon du ku swae pi lo jungle go pe khe bime. Khu ro tu de be jungle yo Philippa aphan khan lai ya bi phit par de. Professor ga sa ywet go sou phye pi lo amai chin ne the lai par de. Pi lo be ma yan ni de tu ye manager go chi bi saka ta khon pyo par de. Sherlock Holmes su de song taw ga nga kaisa ri go win phyet si ni da. Da ba ne so 3 chain shi twa bi.နောက်တစ်ချိန်ထပ်ပြီးဝင်ရှုပ်လို့ကတော့ဒီစုံတော့ကိုအရှင်မထားတော့ဘူးလှလှပပကြီးဇက်သိမ်းပေးရမယ်ပရိုဖက်ဆာလည်းထိုကဲ့သို့ကြိမ်ဝါလိုက်ပါတော့တယ်ဟုတ်ကဲ့ဇလန်းလေးကတော့ဒီမှာပဲပြီးဆုံးသွားပြီဖြစ်ပါတယ်ခင်ဗျနောက်ဆုံးဇလန်းလေးဖြစ်တယ်လေးပွင့်ဆိုင်လို့အမိရတဲ့ရှာလော့ခ်ဟ ோம் စုံတော့ဇလန်းလေးကိုနားဆင်ခံစားကြည့်ကြပါဦးနော်အက်ဒမန်ကျွန်းရဲ့မိုးသေးထန်တဲ့ညတညဖြစ်ပါတယ်အက်ဒမန်ကျွန်းစုတွေတဲကတခုပေါ်မှာတသက်တကျွန်းကြနေတဲ့အကျဉ်းသားတွေကိုထားတယ်အကျဉ်းထောင်အဆောက်အဦကြီးတခုလုံးမီးအောင်မှိန်ပြပြနဲ့မိုးလေတွေချားမှာအိတ်ဆက်နေတဲ့အောင်ရှိပါတယ်ည12နာရီအချိန်ခန့်ဖြစ်လို့လဲမီးအောင်တိတ်မရှိပဲအကျဉ်းသားတွေလည်းအိတ်ဆက်ချိန်မှုတိတ်ဆိတ်လို့နေပါတယ်ထောင်မှုနဲ့သူ့ရဲ့လက်ထောက်တို့ဟာရုံးခန်းထဲမှာထိုင်ပြီးတော့တိတ်ဆိတ်စွာနဲ့တစုံတစ်ယောက်ကိုစောင့်မျှော်နေဟန်တူပါတယ်ပုဖနဲ့တန်ဒီတထောက်တောက်ထွက်လာပြီးထောင်မှုရုံးခန်းဝမှာတော့တာဝန်ကျရေးသားတယောက်နဲ့အကျဉ်းသားတယောက်လာပြီးရက်ပါတယ်ထောင်မှုရဲ့လက်ထောက်ကရေးသားကိုမျက်ရည်ပြပြီးတော့ပြန်ထွက်သွားခိုင်းပါတယ်ရေးသားကအလိုက်တတိပဲတကားဝမှာအကျဉ်းသားကိုထားခဲ့ပြီးပြန်ထွက်သွားပါတယ်ထို့အကျဉ်းသားရဲ့နာမည်ကဂျိုနသန်စမောလို့ခေါ်ပါတယ်သူကဘဲဘက်ခြေထောက်တစ်ဖက်ဟာခြေချင်းဘွတ်ကပြတ်နေပြီးလမ်းလျှောက်လိုက်တိုင်းမှာတတောက်တောက်မြည်စေမဲ့တစ်သားခြေထောက်ဝိုင်းဝိုင်းပြပြကြီးတစ်ခုကိုခြေအတုအနေနဲ့တတ်ထားတဲ့ဒုက္ခိတတယောက်ပဲဖြစ်ပါတယ်ကဲဝင်လာခဲ့ထောင်မှုဖြစ်တဲ့စမစ်ကလှမ်းပြောတော့ဂျိုနသန်လည်းအထဲကိုဝင်လာပါတယ်ထောင်မှုစမစ်နဲ့လက်ထောက်ဟာဗေးတို့ဟာစာရွက်တရွက်ကိုစပွဲပေါ်ကြိုတင်ပြီးတော့ဖြန်ထားလျက်ရှိနေပါတယ်အဲ့ဒီစာရွက်ကတော်တော်ကိုဟောင်းနှမ်းနေပြီးမြေပုံတစ်ခုကိုရေးဆွဲထားတဲ့စာရွက်ဖြစ်ပါတယ်ကဲဒီမြေပုံကမင်းတို့ဖတ်ထားတဲ့ယေရနာတွေကိုလမ်းပြပေးမယ်မြေပုံဆိုတာအမှန်ပဲနော်ဟုတ်လားဂျိုနသန်ထောင်မှုစမစ်ကအကျဉ်းသားဂျိုနသန်ကိုမေးပါတယ်ဟုတ်တယ်ထောင်မှုဒါကျွန်တော်တို့ယေရနာတွေမြုပ်နှံထားတဲ့နေရာအတိအကျပဲကောင်းပြီဂျိုနသန်မင်းငါတို့နဲ့အခုလိုပူးပေါင်းတာဝန်တာတယ်ပြီးတော့မင်းကမင်းအတွက်တေချာပေါက်အကျိုးရှိစေမယ့်ပူးပေါင်းမှုမျိုးကိုငါတို့နဲ့လုပ်လိုက်တာပဲငါနဲ့ဟာဗီကဒီယေရနာမြေပုံအတိုင်းသွားရှာမယ်ပြီးရင်ငါတို့ရောမင်းတို့ရောချမ်းသာပြီပေါ့မင်းလည်းတကြွန်းဆံဘဝကနေလွတ်မြောက်ပြီးတော့လူချမ်းသာဖြစ်လိမ့်မယ်ဟုတ်ပြီလားမင်းတောင်းဆိုထားသလိုပဲမင်းလူ၃ယောက်နဲ့မင်းနဲ့ထွက်ပြေးဖို့အစာဆုံးစီစဉ်ပေးမယ်။ပြီးတော့မင်းတို့လွတ်တာနဲ့မင်းတို့ဝေစုရမယ်။လွတ်အောင်ထွက်ပြေးရမှာကတော့မင်းတို့အပိုင်းပဲနော်။ထောင်မှုကဒီလိုပြောပါတယ်။ဟုတ်ပါပြီမစ္စတာစမစ်။ကျွန်တော်ထောင်မှုတို့ကိုအားကိုးပါတယ်။ယုံကြည်ပါတယ်။တည်ငောင်းလေးမျှော်နေပါမယ်။ကောင်းပြီဂျိုနသန်။မင်းနေရာမင်းပြန်နိုင်ပြီ။ဟုတ်ကဲ့ပါ။ထိုညလွန်မြောက်ပြီးတော့ရက်သက်တပတ်အနည်းငယ်အတွင်းမှာပဲထောင်မှုစမစ်နဲ့လက်ထောက်ထောင်မှုဟာဗေးတို့ဟာခွင့်ယူပြီးထွက်သွားရကနေယာတုကအပြီးနှုတ်ထွက်သွားပါတော့တယ်။ထိုဖြစ်ရက်တွေဖြစ်ပြီးတဲ့နောက်၅နှစ်ခန့်ကြာပြီးတဲ့အချိန်မှာအရင်လက်ထောက်ထောင်မှုဟောင်းဖြစ်တဲ့မစ္စတာဟာဗေးကအလွန်ချမ်းသာလာပြီးသူ့ရဲ့သားနှစ်ယောက်နဲ့လန်ဒန်မှာအိမ်ကြီးအိမ်ကောင်းတစ်လုံးနဲ့အတူနေထိုင်ရရှိနေပါတယ်။ဟာဗေးကအသက်50ခန့်ရှိပြီးတော့သားနှစ်ယောက်ဖြစ်တဲ့မာခ်ဟာဗေးနဲ့စတစ်ဟာဗေးတို့ကအသက်25နှစ်ခန့်လူရွယ်တွေဖြစ်ပါတယ်။ပါကင်ပေးတဲ့အရင်နှစ်နဲ့ဟာဗေးညီကိုနှစ်ယောက်တို့ဟာလည်းလုပ်ငန်းအသေးလေးတွေကိုအောင်မြင်အောင်လုပ်ကင်နိုင်နေကြပြီဖြစ်ပါတော့လေ။သူတို့ညီကိုနှစ်ယောက်လုံးကလူလွတ်တွေဖြစ်တယ်လို့သူတို့ဖခင်မစ္စတာဟာဗေးကလည်းနောက်အိမ်တော်မပြူတော့သူတို့သားဖသုံးယောက်ဟာအင်္ဂစီတွေနဲ့ပဲလန်ဒန်ကအိမ်ကြီးမှာနေလျက်ရှိပါတယ်။တကြွန်းကတာဝန်ကျရာကနေပြန်လာတဲ့မစ္စတာဟာဗေးကပြန်လာပြီးတဲ့ကနှလုံးရောဂါကိုစတင်ခံစားလာခဲ့ရပါတယ်။တမနက်ခင်းတော့မစ္စတာဟာဗေးဟာမနက်စာစားပြီးတော့နေ့စဉ်ထုတ်တင်းစာတစောင်ကိုဖတ်နေပါတယ်။ထိုတင်းစာကိုဖတ်နေရင်လည်းဟာဗီအယံတုံ့နှုတ်သွားပါတယ်။အကြောင်းရင်းကတော့တင်းစာကောင်းစီမှာပါလာတဲ့တင်းတစ်ပုံကြောက်ပါပဲ။အက်ဒမန်ကျွန်းကအကျဉ်းသားဂျိုနသန်စမောဆိုတဲ့သူယမန်နေ့ညကကျွန်းမှထွက်ပြေးလွတ်မြောက်သွားကြောင်းရေးသားထားတာကိုဖတ်ပြီးတော့ဟာဗီတယောက်ထိတ်လန့်ပြီးအမောဖောက်လာပါတယ်။သားနှစ်ယောက်လုံးအိမ်မှာရှိနေလို့လေဝိုင်းပြီးပြေစုကြတော့ခဏအတွင်းပြန်ပြီးတက်တာလာခဲ့ပါတယ်။ဆရာဝန်အမြန်ပြင့်ပြီးတော့လိုအပ်တဲ့ကုသမှုတွေလုပ်ပြီးတဲ့နောက်မှာအဲ့ဒီညမှာတော့ဟာဗေးကသူ့သားနှစ်ယောက်ကိုခေါ်ပြီးပြောပါတယ်မာကနက်စတီဗီငါမင်းတို့ကိုပြောစရာရှိတယ်
nga sa yi zabwe anzwe gu ma ka pwen chi zan ta a chi phit de ma ka zabwe anzwe gu pwen ma de ke ba twi le sa ywet di bo ban ni be twi de e a na so yin anzwe a khin a le niya o a ne phi zan tu ye pha kin byo de a dai ma ka anzwe a khin gu phi lai do a khin ha jwa tet la bi အောက်မှာအန်ဟွက်ပါပါလေးတခုပေါ်လာပါတယ်ထိုအန်ဟွက်ထဲမှာကပလဲပတိတကုံရှိနေပါတယ်အလိုပလဲပတိလေးပါလားတော်တော်လေးအရေးသေးကောင်းမဲ့ပုံမယ်ဟုတ်တယ်တန်ဖိုးကြည့်တယ်မာခရဲ့ပြီးတော့မင်းတို့နှစ်ယောက်လုံးတည်ထားရမှာတခုရှိတယ်ဒီလိုပြောရင်းနဲ့ဟာဗီးကအခန်းပတင်းပေါက်ကိုသွားပြီးမှီရက်ရင်အပြင်ကိုငေးကြည့်နေပါတယ်ဟာဗီးကိုကြည့်ရတာလဲအရန်ကိုစိတ်တက်ကြနေပုံပေါ်ပါတယ်ဒီနောက်ဟာဗီးကသူ့သားနှစ်ယောက်ကိုပြောပါတယ်မင်းတို့နှစ်ယောက်တိတ်ထားမှာကအဖေခုလိုချမ်းသာနေတာခုနကပလဲပတိလိုယေဒနာတွေနဲ့ပူတံမှုကြည့်တဲ့စိန်ရွှေယေဒနာတွေအဖေမှာတိတ်တာလိုက်ရှိနေလို့ပဲဒီပလဲဆက်နှလုံးပါတဲ့ပလဲပတိကအကင်းမဲ့ရှိပါသေးတယ်အဖေဝတ်ထားတဲ့နေရာကလုံခြုံနေမင်းတို့ကတော့အစကအတိမပေးပေမဲ့အခုတော့အတိပေးထားမှရတော့မယ်ထိုအခိုက်မှာပဲဟာဗေးမိပြီးရက်နေတဲ့ပရင်းပေါက်မှန်မှာအပြင်ကနေလူတစ်ယောက်ရုတ်တရက်ပေါ်လာပါတယ်မှန်တစ်ချက်ချပြီးတော့ရုတ်တရက်ပေါ်လာတဲ့အပြင်ကမျက်နှာကြီးကြောင့်ဟာဗီးလည်းအထိတ်တလန့်လဲကြပြီးချက်ချင်းပဲအသက်ထွက်သွားပါတော့တယ်။အပြင်ကနေမှန်ပရင်းပေါက်ကိုကပ်ပြီးကြည့်နေတဲ့သူကတကြွန်ပြန်ဂျိုနသန်စမောပဲဖြစ်ပါတယ်။မာခ်နဲ့ဟာဗီးလည်းပရင်းပေါက်ကလူစိမ်းကိုအမိဖမ်းဖို့ကြိုးစားပေမဲ့လဲကျနေတဲ့ဖခင်ဖြစ်သူကသာဥစွာဂယုဆိုင်နေရတာမို့ပရင်းပေါက်ကလူစိမ်းကိုလက်လွတ်လိုက်ရပါတယ်။လက်ထောက်ထောင်မှုဟောင်းမစ္စတာဟာဗီးရဲ့အတုပအခမ်းအနားပြီးတဲ့နောက်တော့သားနှစ်ယောက်ဟာသူတို့ဖခင်နေထိုင်ခဲ့တဲ့အိမ်ကြီးမှာပဲဆက်လက်နေထိုင်ရင်းနဲ့အချိန်ကနောက်ထပ်၅နှစ်ခန့်ကြာလာပါတော့တယ်။သူတို့ဖေတည်ဆုံးတဲ့ညကသူတို့အိမ်ပြင်ပေါက်မှာပေါ်လာတဲ့မျက်နှာကြီးအကြောင်းကိုလည်းညီကိုနှစ်ယောက်စလုံးကမေးဖို့သာစူးစမ်းရပါတော့တယ်။တခုသောမနက်ခင်းမှာတော့မယ်ရီမွန်စတိန်ဆိုတဲ့အမျိုးသမီးတစ်ယောက်ကဘေကာလန်ကရှာလော့ဟုန်းလိုနေအိမ်ကိုရောက်လာပါတယ်။အိမ်စီအမျိုးသမီးကြီးကရှာလော့ဟုန်းလိုအခန်းကိုလိုက်ပို့ပြီးတော့မင်းကလေးဟာတကားလာဖွင့်တဲ့ဒေါက်တာဝတ်ဆန်နဲ့တွေ့ရပါတယ်။ဆုံးထောင်ကြီးရှာလို့ဟုံမှတ်တယ်တွေ့ရတာဝန်တာလိုက်တာရှင်ကျမရဲ့ကိစ္စလေးတခုဆုံးထောင်ကြီးနဲ့တိုင်ပင်ခြင်းလို့မင်းကလေးကဒီလိုပြောတော့ဒေါက်တာဝတ်ဆန်ကဩကျွန်တော်ကရှာလို့ဟုံမဟုတ်ပါဘူးသူ့မိတ်ဆွေပါဆုံးတော့ကအထဲမှာရှိပါတယ်အထဲဝင်ပါခင်ဗျဩဟုတ်ကဲ့ sorry ပါရှင်ကဲမစ္စဟတ်ဆန်ရေဒီအမျိုးသမီးဖို့လက်ဖက်ရည်လေးတစ်ခွက်လောက်အရသာရှိရှိလေးစီစဉ်ပေးပါလားအိမ်စီအမျိုးသမီးကိုဒေါက်တာဝတ်ဆန်ကလှမ်းပြောပါတယ်ကောင်းပါပြီဒေါက်တာမယ်ရီမွန်စတိန်ဆိုတဲ့အမျိုးသမီးကအခန်းထဲဝင်လာပြီးဧကန်းမှာထိုင်ပါတယ်ရှာလော့ဟုန်းကိုတွေ့တော့မယ်ရီမွန်စတိန်ကပို့ပြီးတော့အားတက်သွားဟန်ပေါ်ပါတယ်ကျမကမယ်ရီမွန်စတိန်ပါကွင်းလန်းမှာပန်းဆိုင်လေးဖွင့်ထားပါတယ်ခုကျမလာတာကကျမအဖေနဲ့ပတ်သက်ပြီးတော့အမှုအပ်တဲ့သဘောရောတိုင်ပင်ခြင်းတဲ့သဘောရောနှစ်ခုစလုံးပါပါတယ်ဟုတ်ပါပြီမစ္စမွန်စတိန်ဩကျမကိုမယ်ရီလို့ပဲခေါ်ပါဆုံးတော့ကြည်ကောင်းပါပြီမယ်ရီဒီဘေးရပုဂ္ဂိုလ်ကကျွန်တော်နဲ့တွဲပေါ်တွဲဘက်ဝတ်ဆန်ဆိုတဲ့သူပါပဲသူကတော့ဆရာမပေါ့လေကျွန်တော်တိဖို့လူသမ ्या အားလုံးကိုကျွန်တော်တွဲဘက်လည်းတိမှဖြစ်မယ်ဒါကြောင့်ခင်ဗျားရဲ့ကိစ္စကိုပြုမိလင်းလင်းပြောနိုင်ပါတယ်ရှာလော့ဟုန်းကထို့သူပြန်ပြောပါတယ်ဒီတော့မယ်ရီမွန်စတိန်ဆိုတဲ့သူကဟုတ်ပါပြီကျမနာမည်နဲ့ကျမအလုပ်အကြောင်းတော့ခုနကပြောထားပြီးပါပြီကျမအရင်ကတော့အေဒင်ဘက်မှာနေတယ်နောက်ပိုင်းမှာလန်ဒန်ကိုပြောင်းလာတာပါပြောင်းလာတာ9နှစ်လောက်ပဲရှိပါသေးတယ်ကျမအဖေကိစ္စဆိုတာကိုအရင်ပြောမယ်။ကျမအဖေနာမည်က Smith Monstein ပါ။အမေကတော့ကျမငယ်ငယ်တည်းကဆုံးသွားတော့ကျမအဖေနဲ့ပဲနေလာခဲ့တယ်လေ။ကျမအဖေကဝန်တန်းဆိုတော့သူကြရအရက်ကိုအမေကျမကိုခေါ်သွားလေးရှိတယ်။ဒီလိုနဲ့လွန်ခဲ့တဲ့10နှစ်ကျော်လောက်ကကျမအဖေက Edmund Jones ကအချင်းထောင်တစ်ခုမှာထောင်မှုအဖြစ်နဲ့တာဝန်ကျတယ်။အဲ့ဒီလိုတော့ကျမကိုခေါ်မသွားပဲအတော်ရည်နဲ့အတူနေစီခဲ့တယ်။အဖေကအဲ့ဒီ Edmund Jones ကိုထွက်သွားပြီးတဲ့ကပြန်ရောက်မလာတာဒီနေ့ထိပါပဲ။သွားပြီးကစားကတော့အဖေကကျမအတွက်ငွေမှန်မှန်ပို့ပါတယ်။နောက်ပိုင်းအဖေကအလုပ်ထွက်ပြီးပြန်မယ်လို့အကြောင်းကြားတယ်။အဖေပြန်လာမယ့်ရက်ကိုစားတဲ့ထည့်ရထားတော့ကျမနဲ့အတော်တွေလည်းလန်ဒန်ကိုလာပြီးတင်းမော့စိတ်မှသွားကြကြတာပေါ့။အဲ့ဒီတော့ကကျမတို့ကအီဒင်ဘက်မှာနေတာလေ။ဒါပေမဲ့တင်းမော့စိတ်ကိုနောက်ကြမှရောက်ပြီးအဖေကိုလည်းမတွေ့ရဘူး။အဖေကိုဆက်တွေ့လို့လုံးဝမရတော့ကျမတို့လည်းရဲတိုင်ခဲ့တယ်။လူပြောက်ကြော်ညာလည်းထည့်ပေးမယ်။ဒီနေ့ထိကျမအဖေကိုပြန်မတွေ့တော့ပါဘူး။ဒါကတော့ကျမအဖေပြောက်သွားတဲ့ကိစ္စပေါ့မယ်ရီကစကားခဏရက်ပြီးတော့အိမ်စီအမျိုးသမီးကြီးယူလာတဲ့လက်ဖက်ရည်ကိုတောက်ပါတယ်ဒါဖြင့်ခင်ဗျားအဖေကိုတွေ့အောင်ပြန်ရှာပေးဖို့ကျွန်တော်တို့စီရောက်လာတာလားရှာလို့ဟုံးကမေးပါတယ်က
Jema api piao de kaisa le padalu, nao kaisa de kushi badire. Jema api piao tabi ngani lao jaro, tadinza jonya de ku jema adori ziya paare. Tadinya jema ne ta saine suro, jema o piare li. Edmund jonga atao muhao, Mr. Smith Monstain ye tami pietu neye le sao tije maare ere. Tao mu Mr. Monstain ye japangwene wo tami pietu u pilu re dwe, akulu jonya jen piete lu tadinma yi thare. Diro jema le adori ne ta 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 me mi, Jemaru eng li sao tadin zaare jonya bian te lai de. Eri jonya te bi napan diro jemaru eng wo. Jema name ne pa se te tou yao laare. A te ma ga toto yi dui gao ne pale de long ba laare. Eri pale wo yao mi yare ngui jao jema ne adori le. Nene pi le la kere li. Eri lu pu lai de ni tai. Da ni gu pale de long ja jema zi u pu la ra gu su yi ngan ni shi dwa bi. Sa sa jen ne ma na long ne su. Gu su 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 bong chao long jema le te yao ke bi li. Jema le. Nau bai ma lantan piang la bido bai an la bian saan li puen ne. Mani ya le chao lu miao pale yao la re. Da bi me pale ne du saad zang ba la ke de. So nao ji pa ji ba o. Mary ga sha lo hongo. Sa gu bi pa pa re. Mr. Smith Monstain ye mei sui pia du ga. Pale re gu ta mi pia de. Miss Mary Monstain zi bu bi ni da pia bido. Ta pa ka nya cha yin lantan ta wa bi ga sa u say ma. Ta mi pia de Mary Monstain ne dui lu jao. Dilo dwi lu Mary Monstain dwe a chu me yo be, a chu si zi ya me lu ama gan jau ni ipien. Te yao te ma la ye ba ga, si cha ya re mi sui te yao ni yao ko la nai jau. Je gu jau jau yin no, pa gen pite Mr. Monstain ye ya pa ngui ni gu, ta mi pite du ni ne, a lung song shung ya ma pite jau, ye ta ta ba re. Sa gu pa bi yo sha lo hong a, Mary la te gu bian te bi lai ba re. Dilo kemiya ga, kemiya ne du jano lai si jen na bo. Ho ba re, jama ni ne, jama ado re, Mimi taji be suro, toa lua le ma jebu. Se cha ya me du budu ko toa am le sin zai ne. Jema ati di yau ka sung tau ji ye yi chi ni u am ye am hun ten piyo ra cha bu lo li. Ta chong sung tau ji i chong sung zai mi jau la ra be. Jema o kunyi bezi jema re. Jema ne du ma ne pian lai ke bi ba. Sung tau ji dwe kunyi ga o le te tai tenan bi ba me. Ma ne pian chan e eri lu ne dwe bi do jema pi i chong le ti ya me lu te ma re. Kao mi li. Kemiya ye pan zayin gu na pyan nyani jino ne jino mei zui la ke me. Biro kemiya o chayin ne du zi dwa cha ra bo. Jezu din lai da a song dao ji. Jema le kuma we ta bian cha nai no re. Ta ne bia. Kemiya api biao dwa ro tu ti mei zui di zi gu ma song zan ji bu la. Sha lo ho nga Mary gu mei ba re. Song zan a bo ho shen. Ta bi me badu zi a ma le api ya ma jau bu. Tu ne dro yin hi de Mr. Harvey zi u le jema dwa ba di re. Mr. Harvey ga api mei zui di de ma jen ni zo me. Api ne du Edmund jo ma tawon cha ke de li. Tu yo api yo tawon ga ni ma shi ma nao na yu ke cha re. Piro api ya ro bian yao ma la bu. Mr. Harvey ya le e rao ma ti bu. Oh, kao ma mi li. Kimya ke sao atan nang zong no. Lai pi lo song bi ba me. Ma ne pian nyan ni cha yin. Kimya ne du. Jeno ne jeno mek sui se ya mo ga atu lai ke me. Sa re ma ga a ching ma pa u. Nya lu be yi tha ro. Ma mao ngin gu kimya ye pan zang u jeno ru la ke me li. Ni wen dwa bi yin no London Tower ba ku sari ya atain dwa cha da bo. Khmyar si la bu wa khmyar ye leisa a pye song li cha yi pe ba au. Mary Monstain ga tu ma pan san ye leisa ku sha lo hom cha pi de sa pya bo yi pe ba de. Da phyin jama ma na phyan sai ga be saung ni me no. Hou ba bi. Mary Monstain pyan dwa bi de naw do sha lo hom le sei dan ji phwa lu sin sa gan wen ni ba de. Ke Mr. Holmes ye. Chino a pyan dwa au me bya. Dr. Watson ga pyo bi tu ye sei tit da ko pyin sin ni ba de. Watson ye, kemya sin zami la? Mr. Harvey ne Mary Monstain ye api. Mr. Smith Monstain nu ha blu san nwe nain dhle sura bo. Shalo ho nga Dr. Watson gu tu du mi baare. Tane be Dr. Watson ga, chano ro ba ma tui ko kao che ma cha jindhi bu, mana phyan ya kaisa bhi ma be, tamiyo tui da ga bu tindo me te maare. Kemya pyo ra le ho baare ye Watson. Tabi me Mary Monstain gu paleri pure du ga, Sare ma Mr. Smith ye ya pa ngwe ni gu ta mi phit tu ga ya tin lu akhu lu pe ni da lu yee tha de. Mr. Smith ga di London ma ro Mr. Harvey ta yauk ne be ti de ma hou la. Tu chung a pyan la bi London yauk do Mr. Harvey gu twei ma a te ja be. A da the pu thu ja da ga Mr. Harvey te bi ma plei de gu Mary Monstain ga sa bi ya khe de. Da ga ba u pya ni le su ro Mr. Harvey te bi de naw ma tu ta tami amwe sat khan tu de ga tru phe pisi ri ha Mr. Smith Monstain ne le tat sai man ti lo Smith Monstain ye tami Mary Monstain go pe ni da phit ya me bya
ပင်နေလေကျွန်တော်ပြောတာဖြစ်နိုင်လားဝတ်ဆန်ဖြစ်နိုင်ပါတယ်လေကျွန်တော်ကတော့ခင်ဗျားလိုကြိုပြီးကောက်ချက်ချဖို့သိစိတ်မပါဘူးမစ္စတာဟုံးမစ္စတာဟာဗီရဲ့အမွေဆက်ခံသူတွေကအခုလိုမျိုးမယ်ရီမွန်စတိန်ကိုချိန်ပြီးတွေ့ဖို့ခေါ်တဲ့စာကပလဲတွေစပို့တွေကချိန်ပြီးတော့လူချင်းတွေ့ရင်ရနေတာပဲအဲ့ဒါကိုပလဲတစ်လုံးကြာတစ်နှစ်စီပေးနေပြီခု9နှစ်လောက်ကြာမှလူချင်းတွေ့ဖို့ချိန်တာစဉ်းစားခက်တယ်ဗျာဟုတ်ပါတယ်ဝတ်ဆန်ဒီကိစ္စမှာမရှင်းတာတွေအများကြီးရှိတယ်မနေ့ပြန်ကြတော့လေအကုန်ရှင်းသွားပါလိမ့်မယ်။ကဲကဲဟုတ်ပါပြီဟုံးစီရဲ့ကျုပ်ပြင်သွားဦးမယ်။အိမ်မှာလင်းလင်းမမနေခဲ့ဦးတော့။နောက်တစ်ညနေခင်းမှာရှာလော့ခ်ဟုန်းနဲ့ဒေါက်တာဝတ်ဆန်တို့လည်းမယ်ရီမွန်စတိန်ရဲ့ပန်းဆိုင်ကိုသွားကြပြီးတော့ဆိုင်ပိတ်ချိန်ထိစကားပြောဆိုဆောင်ဆိုင်ကြပါတယ်။ဆိုင်သိမ်းပြီးမှပဲသူတို့၃ယောက်စလုံးရထလုံးတစ်စီးနှားပြီးတော့လန်ဒန်တာဝါဘေးကိုထွက်ခဲ့ကြပါတယ်။တာဝါဘေးကစာအုပ်ဆိုင်ရှိမှာသူတို့ရောက်ပြီးခဏအကြာမှာပဲရထလုံးတစ်စီးကအနားလာရပ်ပါတယ်။ရထလုံးပေါင်းသမားကဆင်းလာပြီးတော့မယ်ရီမွန်စတိန်ကိုလှမ်းနှုတ်ဆက်ပါတယ်။ခင်ဗျားကမယ်ရီမွန်စတိန်ဖြစ်ရမယ်။ဟုတ်ရဲ့လားဗျာ။အော်ဟုတ်ပါတယ်။ကျမကမယ်ရီမွန်စတိန်ပါပဲ။ရှင်ကကျမကိုစာပို့လိုက်တဲ့သူလား။အော်ကျွန်တော်စာပို့တာတွေကကျွန်တော်အလုပ်ရှင်ကပို့ခိုင်းလို့လေ။ဒါနဲ့ခင်ဗျားမိတ်ဆွေဒီလူနှစ်ယောက်ကရဲတွေမဟုတ်တာသိကြတယ်နော်။အော်မဟုတ်ပါဘူးရှင်စိတ်ချပါ။ဒါပြည့်လည်းကောင်းပြီလေ။ကျွန်တော်အလုပ်ရှင်ရဲ့အိမ်ကိုသွားကြတာပေါ့။ရထလုံးမော်တက်ကြပါရထလုံးမောင်းသမားကဒီလိုပြောပြီးတော့ရထလုံးမောင်းသူနေရာကိုပြန်တက်ပြီးထိုင်လိုက်ပါတယ်။လန်ဒန်မြို့ရဲ့တော်တော်ကြောင်ကြတဲ့ရက်ွက်တစ်ခုစီကိုရထလုံးကပုံမှန်မောင်းနေနေပြီးတော့အချိန်အတော်လေးကြာမှပဲအလိုရှိရာအိမ်ရှိကိုရောက်ပါတယ်။ကဲစင်းကြဗျာရောက်ပြီ။ရထလုံးမောင်းသမားကပြောလဲပြောယထာတကားလဲဖွင့်ပေးပြီးအိမ်ရှိတကမာကြီးစီဥဆောင်ပြီးသွားနေပါတယ်။အိမ်တကားဝါကခေါလောင်းကျိုးကိုဆွဲပြီးခဏအကြာမှတော့အိမ်ထဲကနေအမျိုးသားတဦးထွက်လာပြီးတကားဖွင့်ပေးပါတယ်။ရောက်ပြီလားဟေ့အော်ဒါနဲ့ဟောဒီအမျိုးသမီးကမယ်ရီမွန်စတိန်ထင်ပါရဲ့မယ်ရီကခေါင်းညှိပြပါတယ်ကဲအထဲဝင်ကြပါဦးအေးအေးဆေးဆေးထိုင်ပြီးစကားပြောတာပေါ့မယ်ရီနဲ့တကွာရှာလော့ခ်ဟုန်းဒေါက်တာဝတ်ဆန်တို့လည်းအေကန်းကခုံနေပေါ်မှာဝင်ထိုင်ကြပါတယ်ရထလုံးမောင်းသမားကတော့အေကန်းမနီမွေးမှာရက်ပြီးတော့စောင့်နေပါတယ်အင်ရှင်ဖြစ်သူကစကားစပြောပါတယ်ကျွန်တော်နာမည်ကစတိဗ်ဟာဗီပါကျွန်တော်ကအရင်တစ်ချိန်အက်ဒမန်ကျွန်းကလက်ထောက်ထောင်မှုဟောင်းမစ္စတာဟာဗီရဲ့သားအငယ်ပါပဲဟမ်ဒါဆိုရှင်ပြောတာကျမအဖေရဲ့မိတ်ဆွေထောင်မှုဟောင်းမစ္စတာဟာဗီကိုလားမယ်ရီကဝင်မေးပါတယ်ဟုတ်ပါတယ်ကျွန်တော်အဖေနဲ့ခင်ဗျားအဖေကတော်တော်ရင်းနှီးတဲ့လုပ်ဖော်ကိုင်ဘက်မိတ်ဆွေတွေပါပဲခင်ဗျားအဖေကထောင်မှုကျွန်တော်အဖေကသူ့ရဲ့လက်ထောက်လေဒါနဲ့ကျွန်တော်ကမစ်မွန်စတိန်ကိုအခေါ်လွှတ်တဲ့စာမှာနာမည်လိပ်စာတွေထည့်မရေးတာကိုတမျိုးမထင်နဲ့ဗျမလိုလားတဲ့ပြဿနာတွေမဖြစ်ချင်လို့ပါဘာလို့လဲဆိုတော့ကျွန်တော်ကအေးအေးဆေးဆေးနေတဲ့သူလေကျွန်တော်အကူမာ့ခ်ဟာဗီနဲ့တော့ပြောင်းပြန်ပေါ့ကျွန်တော်အကူကကြမ်းကြမ်းရမ်းရမ်းခေါင်းနဲ့အယမ်းမာတဲ့လူကျွန်တော်တို့အဖေဆုံးပြီး तू ကအရင်အိမ်ကြီးထဲမှာပဲဆက်နေပြီးတော့ကျွန်တော်ကတော့ဒီကိုပြောင်းလာတယ်ကိုဟာကိုနားအေးပါအေးအေးအေးချမ်းချမ်းပဲနေတယ်လေဒါထက်ဗျာခင်ဗျားခေါ်လာတဲ့သူနှစ်ယောက်ကိုကြည့်ရတာလူကြီးလူကောင်းပုံတော့အပြည့်ဝပေါ်ပါတယ်ခုကျွန်တော်ပြောမယ့်စကားတွေအတွက်သက်တည်လဲဖြစ်တာပေါ့ကောင်းပါတယ်ဒါနဲ့မိတ်ဆွေတို့ကစတိဗ်ဟာဗီကရှာလော့ခ်ဟုန်းတို့ကိုလှမ်းမိပါတယ်။ဒီတော့ဒေါက်တာဝတ်ဆန်ကကျွန်တော်ကဝတ်ဆန်ပါ။ဒါကကျွန်တော်မိတ်ဆွေမစ္စတာဟုန်းရှာလော့ခ်ဟုန်းနဲ့ကျွန်တော်တို့နှစ်ယောက်စလုံးကမစ္စမွန်စတိန်ရဲ့ယုံကြည်စိတ်ချရတဲ့မိတ်ဆွေတွေပါပဲ။ကောင်းပါလေဗျ။ကဲကျွန်တော်ခေါ်ရတဲ့ကိစ္စလေးကိုပြောပြမယ်ဗျ။ကျွန်တော်ဖေမသေးခင်ကသူ့မှာရေသနာတစ်တာရှိတယ်။အဲ့ဒါကိုလုံလုံချုံချုံဖတ်ထားတယ်လို့ပြောခဲ့တယ်ဗျ။အဖေကလက်ထောက်ထောင်မှုအဖြစ်ကအားယူပြီးတော့ချမ်းသာလာတယ်။ကျွန်တော်တို့သိထားတာကတော့အမွေရလို့ပေါ့လေဒါပေမဲ့အဖေပြောခဲ့တာကတော့သူကယေရနာမြေပုံအရာယေရနာတစ်တာတစ်လုံးကိုရှာတွေ့ခဲ့တယ်တဲ့အဲ့ဒါကအိန္ဒိယမှာပေါ့လေအဲ့ဒါအဖေဆုံးမညာမှာပြောတာဗျအဖေကအလုတ်ကအနားယူပြီးအေးအေးဆေးဆေးပဲနေလာခဲ့တယ်တရက်တော့သတင်းစာမှာအက်ဒမန်ဂျွန်းကထောင်သားဂျိုနသန်စမောဆိုတဲ့သူထောင်ဖောက်ပြီးလွတ်မြောက်သွားတယ်ဆိုတဲ့သတင်းအဖေဖတ်ရတယ်အဲ့ဒါကိုဖတ်ပြီးတဲ့ကအဖေနင်းနင်းညံ့ညံ့ထိတ်လန့်နေတယ်သူကချက်ချင်းတတ်တော်ဆောင်နေငှားတယ်အဲ့လိုနဲ့တ냐တော့ကျွန်တော်တို့ညီကိုနှစ်ယောက်ကိုခေါ်ပြီးပြောတယ်ဗျ။သူကအမွေရလို့ချမ်းသာလာတာမဟုတ်ပဲရေသနာတစ်တာကိုတူးဖော်ရခဲ့လို့ချမ်းသာလာတာတဲ့။အန်ဆွဲရဲ့လှုပ်ဝက်အန်ခွက်တွေကပလဲပတိတကုံထုတ်ပြတယ်။အဲ့ဒါအပြင်ရေသနာတွေအများကြီးတစ်တာနဲ့သူကလုံးကျုံအောင်ဖွက်ထားတယ်တဲ့။ဒီရေသနာတွေကသူ့အထက်အရာရှိထောင်မှုမစ္စတာစမစ်မွန်စတိန်နဲ့လည်းဆိုင်တယ်လို့ပြောတယ်။ဒါနဲ့သူကမျက်ရည်ဝဲပြီးတော့ဗျာပြင်ပေါက်တကနာမှာသွားရက်နေတယ်။ပြီးမှဆက်ပြောတယ်လေ။ထောင်မှုစမစ်မွန်စတိန်ကဒီယန္တနာတွေတွားရှာတဲ့ခကြီးမှာအဖျားယောဂါနဲ့ကွယ်လွန်သွားတယ်တဲ့။ဒါဆိုကျမအဖေကဆုံးသွားပြီပေါ့ဟုတ်လား။စတိဗ်ရဲ့စကားကိုနားထောင်ပြီးတော့
မယ်ရီမွန်စတိန်ကငိုယိုပြီးအလန့်တရာဝင်မိပါတယ်။ဒီတော့စတိဗ်ကလည်းဝမ်းနည်းစွာနဲ့ပဲဟုတ်ပါတယ်။ကျွန်တော်အဖေကတော့အဲ့ဒီအတိုင်းပြောခဲ့ပါတယ်။မယ်ရီမွန်စတိန်ကယူကျုံမရဖြစ်ပြီးငိုပါတော့တယ်။စတိဗ်ကလည်းဝမ်းနည်းစွာနဲ့သူ့ရဲ့စကားကိုခိတ္တရန်နာထားပါတယ်။ကဲခင်ဗျားအဖေဘာဆက်ပြောလဲဆိုတာကိုပြောအောင်ဗျာ။ရှာလော့ဟုန်းကဝင်မိမှပဲစတိဗ်ကရှာလော့ဟုန်းကိုကြည့်ပြီးပြန်ပြောပါတယ်။အဖေကဘာမှဆက်မပြောနိုင်ဘူးဗျာ။ရည်ရနာတိတာပြမရှိတယ်ဆိုတာကိုမပြောရသေးခင်ပဲ။မှန်ပရင်းတကားကြီးကိုကတ်ပြီးတော့လူတယောက်မျက်နှာပေါ်လာတယ်။အဲ့ဒီမျက်နှာကြီးလည်းမြင်ရောအဖေလည်းတခါတည်းနှလုံးရက်ပြီးတည်သွားခဲ့တာပဲ။လူမျက်နှာဆိုပေမဲ့လည်းညဘက်ကြီးမထင်မှတ်ပင်နဲ့ပရင်းမှန်မှာကတ်ပြီးမြင်လိုက်ရတော့ကျွန်တော်တို့ညီအကိုတော်တော်လန့်သွားတယ်။ဒါနဲ့ပဲအဖေအတူပါအောင်လုပ်ရတာပေါ့ဗျာ။နောက်တော့ကျွန်တော်နဲ့ကျွန်တော်အကိုလည်းအိမ်ကြီးအနှံ့အဖေဖွက်ထားတယ်ဆိုတဲ့ရည်ရနာတိတာကိုရှာကြတာပဲ။လောလောဆယ်ရထားတဲ့ပလဲပတိကိုတော့အကိုနဲ့ကျွန်တော်တယောက်တော့ပဲယူတယ်။ကျွန်တော်ကပြောပါသေးတယ်ဒီပစ္စည်းတွေဟာထောင်မှုစမစ်မွန်စတိန်နဲ့လည်းဆိုင်နေဆိုတဲ့အကြောင်းဒီတော့ထောင်မှုရဲ့အမွေဆက်ခံသူကိုရှာပြီးအချိုးကျခွဲပြေးတင်တယ်လေဒါပေမဲ့အကူကလက်မခံဘူးဒါတွေကိုထည့်စင်းစားဖို့မလိုဘူးတဲ့ဗျဒါနဲ့ပဲကျွန်တော်ရတဲ့ဝေစုတွေကပလဲတွေကိုမယ်ရီမွန်စတိန်စီပို့ပေးနေတာပဲမယ်ရီမွန်စတိန်ကတော့သူ့ဖခင်တည်င်ကြရလို့ငိုကြွေးလျက်ရှိနေတော့ဒေါက်တာဝက်ဆန်ကဖေးမနှစ်သိမ့်ပေးနေရပါတယ်ခင်ဗျားကတော့စိတ်သက်လေးကောင်းပါတယ်စတိဗ်ဒါနဲ့ခင်ဗျားကိစ္စကဒါအကုန်မဟုတ်သေးဘူးနဲ့တူတယ်နော်။ရှာလော့ဟုန်းကထိုးသူစတိဗ်ကိုမေးပါတယ်။ဒါပေါ့ဗျအကုန်တော့မဟုတ်သေးဘူး။ပြောရမယ်ဆိုရင်မနေ့ကကျွန်တော်အဖေဖွက်ထားတဲ့ရေစနာတစ်တာကိုကျွန်တော်တို့ညီအကိုရှာတွေ့ပြီဗျ။အဖေအိတ်ခမ်းမျက်နှာချက်ပေါ်ကနေလေ။အကူကအဖေအိတ်ခမ်းမှာပဲနေတယ်။အဲ့ဒီလိုတွေ့ပြီဆိုတော့ကျွန်တော်အကူကဒီရေစနာတစ်တာကိုတယောက်တော့ခွဲယူမယ်လို့ပြောတယ်။ကျွန်တော်ကအကူကိုနားချပါသေးတယ်။ထောင်မှုစမစ်နဲ့လည်းဆိုင်လို့သုံးပုံပုံပြီးသူ့သမီးကိုတပုံပေးဖို့ပေါ့လေ။ဒါပေမဲ့ကျွန်တော်အကူကလုံးဝလက်မခံဘူးဗျကျွန်တော်ကတော့ဗျရာတင်ရာထိုက်သူကိုပေးခြင်းတယ်ဒီတော့မယ်ရီမွန်စတိန်ကိုဒီအကြောင်းနေအကုန်ပြောပြပြီမယ်ရီမွန်စတိန်နဲ့အတူကျွန်တော်အကူစီသွားမယ်သူမှရာတင်နာတွေကိုတောင်းမယ်အဲ့ဒါလိုစိတ်ကူးနဲ့ခေါ်လိုက်တာပဲကျွန်တော်ပြောတာကလုံးဝပြောလို့မှမရပဲကိုဒီတော့ကာယကံရှင်မှာခေါ်သွားပြီးဝိုင်းပြောကြမယ်လို့စိတ်ကူးရတယ်ဒါနဲ့ပဲအခုလိုအခေါ်လွှတ်လိုက်ရတာပဲဗျမိတ်ဆွေကြီးတို့နှစ်ယောက်လည်းပါလာတာပိုကောင်းတာပေါ့လူမျက်များနဲ့ဝိုင်းပြောလို့ရတယ်လေစတိဗ်ကထိုးခဲ့သူရှင်းပြပါတယ်ဒီတော့ရှာလော့ဟုန်းကဒါဖြင့်ခင်ဗျားအကူစီကိုထပ်ပြီးသွားကြရအောင်ပါပေါ့ဟုတ်လားဟုတ်တယ်ဗျအခုပဲသွားကြတာပေါ့စတိဗ်ရဲ့ခင်ဗျားဟာမိုးတောင်ချုပ်နေပြီဗျာဩမပူပါနဲ့ကျွန်တော်ကမယ်ရီမွန်စတိန်ရောမိတ်ဆွေတို့နှစ်ယောက်စလုံးကိုရောအိမ်အရောက်ပြန်ပို့ပေးပါမယ်ဒီတော့ရှာလော့ဟုန်းကမယ်ရီမွန်စတိန်ကိုလှမ်းကြည့်ပြီးမေးပါတယ်ကဲအမျိုးသမီးရေဘယ်လိုသဘောရလဲမယ်ရီမွန်စတိန်ကတော့မစ္စတာဟုန်းလို့သဘောပါပဲရှင်ထို့သူပြန်ဖြေပါတယ်ကဲဒါဖြင့်လည်းသွားကြတာပေါ့မြန်မြန်တော့လုပ်ဗျာမိုးချုပ်နေပြီသူတို့အားလုံးချက်ချင်းပဲမြင်းရထားနဲ့စတိဗ်ဟာဗီရဲ့အကူမတ်ဟာဗီရှိရာအိမ်ကိုထွက်လာကြပါတယ်လမ်းတစ်လျှောက်မှာစတိဗ်ကမစ္စတာဟုန်းနဲ့မစ္စတာဝက်ဆန်ဆိုသူတွေကိုနာမည်ကြီးစုံတောင်းတဲ့ဆရာဝန်ကြီးအဖြစ်ကြားဘူးကြောင်းလူမမြင်ဘူးပဲမဲ့လည်းနာမည်ကြီးတွေဖြစ်တဲ့အတွက်အထူးလေးစားကြောင်ချီးမွမ်းငန်းဖွင့်ပြီးလိုက်လာပါတယ်။ဟာဗီညီကိုပိုင်ဆိုင်ကြတဲ့အိမ်ကိုရောက်တော့ခြံတကားခေါင်းလောင်းကိုစတိဗ်ဟာဗီကခက်ကြကြတီးပါတယ်။ဒါနဲ့ပဲခဏအကြာမှာခြံဆောင်ကထွက်လာပြီးတော့တကားလာဖွင့်ပါတယ်။အကိုအိတ်နေပြီလား။မအိတ်သေးပါဘူး။သူ့အခန်းထဲမှာပဲရှိတယ်။ကောင်းပြီလေ။ဒီနောက်သူတို့လည်းအိမ်ကြီးထဲကိုဝင်ခဲ့ကြတော့အပေါ်ထက်ကနေတကားကိုတုံတုံနဲ့ခောက်တန်အပြင်အိမ်စီဖြစ်တဲ့အမျိုးသမီးတယောက်ရဲ့အော်တန်ကိုပါကြားရပါတယ်။စတိဗ်ရဲ့အကိုမာခရဲ့အခန်းတကားကိုထုပြီးတော့နာမည်အော်ခေါ်နေခြင်းဖြစ်ပါတယ်။ဒါနဲ့ပဲစတိဗ်လည်းအပြေးအလွှာအပေါ်တက်သွားပါတယ်။အိမ်စီအမျိုးသမီးကစတိဗ်ကိုကြည့်ပြီးတော့မစ္စတာဟာဗီကမနှက်ထဲကအခုထိအပြင်မထွက်လာဘူး။ "तू ကအရေးကြီးတယ်"တော့ပြောတယ်။ပြီးတော့တကားပိတ်ပြီးဘာလုပ်နေလဲမသိဘူး။ညအထိမစင်းလာတော့ပုံမှန်မှဟုတ်ရဲ့လားဆိုပြီးစိတ်ပူတာနဲ့အော်ခေါ်နေတာပဲ။နောက်ကရောက်လာတဲ့ရှာလော့ဟုန်းကစတိဗ်ကိုဖယ်ပြီးတကားတော့ပေါက်တေးသေးလေးတည်းကနေအခန်းထဲချောင်းကြည့်ပါတယ်။သူအချိန်မှာစတိဗ်ကရှာလော့ဟုန်းကိုပြောပါတယ်။ဒီအခန်းအဖေမဆုံးရင်နေခဲ့တာလေ။အကိုကဒီအခန်းထဲမှာပဲဆက်ပြီးနေတယ်။ရေဒနာတိတ်တာတွေ့တာလေဒီအခန်းမျက်နှာချက်ကပဲ။ရှာလော့ဟုန်းကစတိဗ်ရဲ့စကားကိုအလေးဆိုင်ဟန်မတူပဲသူ့ကုတ်အင်ကြီးအိတ်ထဲကနေမှန်ဘလူးကိုထုတ်ပြီးတကားတော့ပေါက်ကိုကပ်ပြီးကြည့်ပြန်ပါတယ်။ခဏကြာမှရှာလော့ဟုန်းကမှန်ဘလူးကိုပြန်သိမ်းပြီးခင်ဗျားအကိုကအခန်းထဲကနေကျွန်တော်ကိုပြုံးပြနေတယ်ဗျာ။ရှာလော့ဟုန်းစကားကိုအားလုံးနားလည်ရခက်သွားပါတယ်။ဒါဖြစ်ရင်ဒီလားတကားခေါက်နေတာကိုဘာလို့လာမဖွင့်တာလဲမသိပါဘူးဗျာစတိဗ်ကထိုးသူညင်းညူပါတော့တယ်
ဒီအခါမှာရှာလော့ဟုံးကခင်ဗျားကလာဖွင့်မှာမဟုတ်ဘူးကျွန်တော်တို့တကားဖြတ်ပြီးဝင်ရလိမ့်မယ်ကဲစတီဗီလောက်ပါအောင်ရှာလော့ဟုံးတလူပြောတော့စတီဗ်ကသူ့အလုပ်သမားကိုမျက်ရည်ပြပါတယ်ဒီတော့အလုပ်သမားကသူ့ရဲ့ကိုယ်လုံးနဲ့တကားကိုစောင့်ပြီးဖွင့်ပါတယ်ကိုယ်လုံးနဲ့တိုက်ခြေနဲ့ကန်၄၅ချိန်လှုပ်ပြီးတဲ့အခါတကားကကျိုးပြီးပွင့်သွားပါတယ်သူတို့အားလုံးအထဲဝင်လိုက်တော့အခန်းအလေကခုံမှထိုင်ပြီးတော့တကားဘက်ကိုမျက်နှာမူပြီးပါဇက်ဖြဲပြနေတဲ့စတီဗ်ရဲ့အကူမတ်ဟာဗီကိုအားလုံးတွေ့ကြရပါတယ်ဟာဒါပြုံးပြနေတာမဟုတ်ဘူးကျွန်တော်ကဘာဖြစ်နေတာလဲလောက်ကြပါဦးဗျာစတီဗ်ကအလန့်တကြားထော်ပါတယ်ရှာလော့ဟုံးကမတ်ဟာဗီရဲ့အနာကိုတိုးသွားပြီးဆန်းတဲ့အခါမတ်ကအသက်မရှိတော့တာကိုသိရပါတယ်ဒေါက်တာဝက်ဆန်ကလည်းထပ်ပြီးဆန်းသက်တော့အသက်မရှိကြောင်းစတီဗ်နဲ့အိမ်သားတွေကိုပြောပါတယ်မယ်ရီမွန်စတိန်ကတော့ကြောက်လန့်ပြီးအခန်းတောင်တနေရာမှာရပ်နေပါတယ်အခန်းထဲမှာကဓာတုဗေဒဆေးရည်ပလင်တော်တော်များများရှိပါတယ်မတ်ကဓာတုဗေဒသမားလောကတက်သမားမို့သူ့အခန်းထဲမှာဒီလိုဆန်းသက်เสียရဆေးရည်ပလင်းတွေအများကြီးရှိနေတာဖြစ်ပါတယ်မတ်ဟာဗီကထိုင်လျက်သေဆုံးနေတဲ့ထိုင်ကုန်အနီးမှာလဲကလိုရိုဖောင်းပလင်းကျကွက်နေပြီးခက်လန်းလန်းမှာလဲအခြားပလင်းတချို့ယိုဖိတ်နေတာတွေ့ရပါတယ်အခုကြည့်ရတာဒါဒီဆန်းသက်ရင်နဲ့မှားကုန်ပြီထင်ပါတယ်ရှူမိလို့လားဗဇက်တက်ထဲ့မိလို့လားဘာကြောင့်ခုလိုဖြစ်ကုန်တာလဲမသိပါဘူးစတီဗ်ကတုံတုံရင်ရင်နဲ့ပြောပါတယ်ဒါရီကအစိတ်တွေပဲလေမဟုတ်ဘူးလားဝက်ဆန်ရှာလော့ဟုံးကလှမ်းမိပါတယ်ဒေါက်တာဝက်ဆန်ကလည်းမာခရဲ့နှခမ်းကိုအနံ့ခံကြည့်ပါတယ်ဟုတ်ပါတယ်အစိတ်မိတာပါပဲရှာလော့ဟုံးကအပေါ်မျက်နှာချက်ကိုမော့ကြည့်ပြီးစတီဗ်ကိုမေးပါတယ်ဒါကယေသနာသစ်တာရှာတွေ့တယ်ဆိုရင်မျက်နှာချက်လားဟုတ်ပါတယ်အဲ့ဒီမျက်နှာချက်လူတကူစားဝင်ရုံအပေါက်ကအကူနဲ့ကျွန်တော်ဖောက်ထားတာပါအဲ့ကဂျိုးတွဲလောင်းကကျွန်တော်တို့တက်တုံကချိတ်ထားတဲ့ဂျိုးပဲဒါပေမဲ့အခုကြည့်ရတာအပေါက်ကနည်းနည်းကျဲနေတယ်လို့ပဲစတီဗ်ကထူးထူးပြန်ပြောပါတယ်ဒီနောက်တော့ဒေါက်တာဝက်ဆန်ကကဲမစ္စတာဟုံးကြီးဒါကဆေးပလင်းတွေကနေအစိတ်တင့်ပြီးတော့မခါဗီတည်သွားတယ်လို့သတ်မှတ်ရမယ်ထင်တယ်သူညီစတီဗ်ကစိတ်ရှင်းအောင်ရင်ခွဲကြည့်မယ်ဆိုရင်လည်းသိရမှာပဲဒီအခါမှာရှာလော့ဟုံးကပြန်ပြောပါတယ်အစိတ်တင့်တာတော့ဟုတ်တယ်ဒါပေမဲ့မတော်တဆအစိတ်တင့်တာမျိုးမဟုတ်ဘူးဗျအသက်ခံရတာပြောရမယ်ဆိုလူသတ်မှုပဲအလိုအခန်းထဲကလူတွေအားလုံးအံ့အားတင့်သွားကြပါတော့တယ်။ငါ့ကိုမလဲတော့ဘူးဗျာ။ဘလို့တွေဖြစ်ကုန်တာလဲ။ပရင်းပေါက်တွေတကားတွေအကုန်လုံးအထဲကမင်းတို့ချထားတာပဲ။ဘသူကဘလို့ဝင်တိုက်ရမှာလဲဗျာ။စတီဗ်ကညှဉ်းညူပါတယ်။ရှာလော့ဟုံးကဘာမှမပြောဘဲမျက်နှာချက်အပေါက်ကသာမော့ကြည့်နေပါတယ်။မစ္စတာဟုံးကြီး၊ဘဲဘက်လက်ဘင်းမှာအက်ကလေးတစ်ချောင်းစိုက်နေတယ်ဗျာ။တော်သေးတာပဲရုတ်တရက်မမြင်ဘူး။ဟုတ်တယ်ဝက်ဆန်။ခင်ဗျားသွားမနှုတ်လိုက်နဲ့နော်။အစိတ်အပ်ပဲဗျာ။ခုနကဆန်းနေရတွေ့တယ်။အစိတ်ကပြင်းရင်အန္တရာယ်များတယ်သွားမထိနဲ့ဒေါက်တာဝက်ဆန်လည်းလက်တွန်ပြီးတော့နောက်ဆုတ်သွားပါတယ်ထူးဆန်းတာကမတ်အလောင်းတစ်ခုလုံးဟာတစ်တုံးလိုမာကျောပြီးတောင်တင်းနေခြင်းဖြစ်ပါတယ်ဒေါက်တာဝက်ဆန်ကနောက်ဆုတ်ရင်းနဲ့ဟာတော်တော်ထူးဆန်းတာပဲဗျဒါဘာအစိတ်မျိုးလို့ခေါ်လဲထိုးသူပြောပါတယ်ဒီအချိန်မှာစတီဗ်စီကနေအထိတ်တလန့်အော်သံထွက်လာပါတယ်အမလီပါသွားပြီဗျကျွန်တော်တို့ရေရနာတစ်တာမရှိတော့ဘူးပါသွားပြီစတီဗ်ရဲ့အထိတ်တလန့်အော်တန်ကြောင့်အားလုံးအလန့်တကြားလှည့်ကြည့်ကြပါတယ်။စတီဗ်ကဆက်ပြီးပြောပါတယ်။ဆော့ဆော့ကသတိမထားမိလို့ဒီစပွဲပေးမှရေနာတစ်တာချထားတာပဲ။ဒါနဲ့ပဲစတီဗ်ကသူ့အကိုများနေရာရွှေ့သေးသလားဆိုပြီးတတိကျကျရှာကြည့်ပေမဲ့ရေနာတစ်တာကပျောက်ဆုံးသွားခဲ့ပြီဖြစ်ပါတယ်။မခါဘေးကိုတတ်ပြီးတော့ရေနာတစ်တာကိုယူသွားတာပဲ။ဒီနောက်တော့ရှာလော့ဟုံးကအင်းစီအမျိုးသမီးကိုစာကနာတစ်ချောင်းတောင်းပါတယ်။ပြီးတော့ Mary Mustang ကိုလည်းအေကမ်းပို့စီပြီးအင်းစီအမျိုးသမီးနဲ့အတူနေစီပါတယ်။အင်းကအလုပ်သမားနဲ့ Steve ရဲ့တပည့်ကိုတော့ရဲဌာနကိုအကြောင်းကြားဖို့ဆေးလွှတ်ပါတယ်။ Sherlock Holmes, Dr. Watson နဲ့ Steve တို့သုံးယောက်အလောင်းနဲ့အတူအခန်းထဲမှာရှိမှ Sherlock Holmes က Mark ရဲ့လက်ဘင်းမှာစိုက်ဝင်နေတဲ့အစိတ်အသေးသေးလေးကိုစာကနာနဲ့ဆွဲနှုတ်ပါတယ်။အစိတ်ကတော့တစ်ပင်ရရတဲ့အစိတ်ပဲဗျာ။ဒီအစိတ်မျိုးက Edmund Jones တွေကပဲရနိုင်နေဆိုတာကျွန်တော်ပြောရင်ခင်ဗျားတို့ယုံမလား။ဒေါက်တာဝက်ဆန်နဲ့စတီဗ်တို့ကဘာမှပြန်မပြောနိုင်ခင်မှာရှာလော့ဟုံးကစာကနာနဲ့အက်ကိုစပွဲပေါ်တင်ပြီးမျက်နှာချက်ကတွဲလောင်းကျနေတဲ့ဂျိုးကတဆင့်အပေါ်ကိုနှင်းမြန်စွာတွဲတက်သွားပါတယ်။ဒေါက်တာဝက်ဆန်လည်းနောက်ကနေလိုက်ပြီးတက်လာပါတယ်။မျက်နှာချက်ပေါ်ကတော့မတုံးမဲထားထားတာမို့ဖုံကဒုတက်နေပါတယ်။ရှာလော့ဟုံးကအောက်မှာရှိတဲ့စတီဗ်စီကနေမီးအိမ်တောင်းပြီးတော့ကျမ်းမြင်ကိုလှည့်လာနေပါတယ်။ယေရနာတစ်တာကိုငကူထားဟန်တူတဲ့နေရာမှာတော့ဖုန်နေကြတဲ့လေးတောင်ကွက်ပြီးတော့ပြောင်းနေပါတယ်။ပြီးတဲ့နောက်မှာလူကြီးတယောက်ရဲ့ခြေရာတစ်ဖက်ကိုတွေ့ပြီးအဲ့ဒီခြေရာရဲ့အပြိုင်ဝိုင်းဝိုင်းတံတန်းခုကိုလည်းတွဲလျက်တွေ့ပါတယ်။ထပ်ပြီးတော့လည်းကလေးခြေရာလေးတွေ့ရပြန်ပါတယ်။
သူတို့နှစ်ယောက်မျက်နှာကျက်ထက်ကိုအတန်းရှောက်လာရင်းနဲ့အမိုးပေါ်တက်တဲ့လှေကားစီရောက်လာပါတယ်။ထိုလှေကားထိတ်မှကခေါင်းမိုးပေါ်တက်ဖို့အဖွင့်ပိတ်လုပ်လို့ရတဲ့အပေါက်တစ်ပေါက်ရှိပါတယ်။အမိုးအုပ်ချွတ်ပြားတွေနဲ့တွဲလျက်ရှိနေခြင်းဖြစ်ပါတယ်။တကားကိုဖွင့်ပြီးထွက်လိုက်တော့အိမ်ခေါင်းမိုးပေါ်ကိုရှားလုံးဟုံရောက်သွားခဲ့ပါပြီ။ဝက်ဆန်ကြီးတက်မလာနဲ့တော့ကျွန်တော်ခုပြန်ဆင်းပြီ။ခေါင်းမိုးပေါ်တက်နေတဲ့ဒေါက်တာဝက်ဆန်ကိုရှားလုံးဟုံကလှမ်းတားပြီးတော့သူလည်းမျက်နှာကျက်စီပြန်ဆင်းလာပါတယ်။ပြီးမှပဲနှစ်ယောက်စလုံးမျက်နှာကျက်ကနေအောက်ကိုကျိုးနဲ့တဆင်ပြန်ဆင်းကြပါတယ်။ပြီးတဲ့အခါအင်ကြီးကိုနှံ့ဆက်အောင်ကြည့်ကြပြီးတော့မာခါဗီရဲ့အခန်းထဲပြန်လာကြပါတယ်။ရှာလော့ဟုံကပဒင်းပေါက်ပေါင်တွေကိုလည်းမှန်ဘလူးနဲ့တေချာကြည့်ပြန်ပါတယ်။ခဏအကြာမှာပဲရဲဌာနကအင်စပက်တာဂျုံတို့အဖွဲ့လဲအကြောင်းကြားသူတွေနဲ့အတူရောက်ရှိလာကြပါတော့တယ်။ဩရှာလော့ဟုံနဲ့ဝက်ဆန်မောင်ရင်တို့လည်းရောက်နေတာကိုအင်စပက်တာဂျုံကနှုတ်ဆက်ပါတယ်။ဟုတ်ပါတယ်ဆရာ။ကျွန်တော်တို့ခေါင်းမိုးပေါ်တက်ကြည့်နေတာဗျာ။တဲလွန်စားတွေလည်းတွေ့ပါတယ်။အိုးဘာတွေကြီးကြီးကျယ်လုပ်နေတာလဲရှာလော့ဟုံးရဲ့။အမွေပစ္စည်းကိုတယောက်တည်းမောင်းမိုင်းစီးကျင်လို့စတိဗ်ကသူ့အကိုကိုလှုပ်ကြံလိုက်တာနေမှာပေါ့။မင်းကအရှေ့ကြီးတွေရှောက်စင်းစားနေတော့တာပဲ။အင်စပက်တာရဲ့စကားကြောင့်စတိဗ်လည်းအထိတ်တလန့်ဖြစ်ပြီးကျွန်တော်ကအကိုဘာလို့တန်းရမှာလဲအင်စပက်တာမင်းရဲ့။ကျွန်တော်ကမယ်ရီမွန်စတင်ရဲ့မစ္စတာဟုံးတို့နှစ်ယောက်ရဲ့နဲ့ကျွန်တော်အကိုစီကိုတိုင်ပင်မှုအတူလာကြတာဗျ။ဒီရောက်တော့အကိုကအခန်းထဲမှာတည်နေပြီလေ။ကျွန်တော်ကဘာလို့တန်းရမှာလဲ။မဟုတ်တာဒီ inspector ရဲ့ Steve ကအလန့်တကြားထိုးသွပြန်ပြောပါတယ် inspector ဂျုံက Steve ရဲ့စကားကိုဂရုမစိုက်ပဲရဲသား Lestrade ကိုလှမ်းပြောလိုက်ပါတယ် Lestrade ရဲ့ Steve Harvey ကိုသူ့အကူ Mark Harvey အသက်ခံရမှုတန်တရားတရားခံအဖြစ်ဖမ်းလိုက်ပြီးရင်ဌာနကိုခေါ်သွားမယ်ဟာ Mr. Sherlock Holmes နဲ့ဆရာမုံတို့ကြီးလောက်ကြပါအောင်ကျွန်တော်အကူကိုကျွန်တော်မတက်ပါဘူးဒုက္ခတော့ရောက်ပါပြီ Steve ကပြောနေရင်လည်းငိုချတော့မလို့ဖြစ်နေပါတယ်ကဲကဲစတိဗ်ရေအသက်တရာမနေရပါမယ်အမှုတရာပွေရတယ်တဲ့ဖြစ်တတ်ပါတယ်စိတ်မပူဆမ်းပါနဲ့ခင်ဗျားလှုပ်ဖို့ကျွန်တော်တာဝန်ထားစိုးရိမ်မနေနဲ့ဟုတ်ပြီလားရှာလော့ဟုံးကစတိဗ်ကိုဒီလိုနှစ်သိမ့်တဲ့အခါအင်စပက်တာကအလိုလေးမောင်ရင်အာမခန္ဓာစောလှကြည်လားအရန်အလောကြီးတာပဲနော်ဟုတ်မှလည်းလှုပ်ပါစုံတော့ရေထိုကဲ့သို့အင်စပက်တာဂျုံကရှာလော့ဟုံးကိုလှမ်းပြီးတော့ခနဲ့တက်တက်ပြောလိုက်ပါတယ်ကျွန်တော်အလောကြီးတာမဟုတ်ဘူးဆရာစတိဗ်ကိုဆရာတို့ဖမ်းသွားလဲပြန်လှုပ်ရမှာပဲဘာကြောင့်လဲဆိုတော့မာခါဗီကိုစတိဗ်ကမတက်တဲ့အပြင်ဘသူတက်တယ်ဆိုတာကျွန်တော်ကသိပြီပြီဟာပိုင်လာကြည်လားကွာရှာလော့ဟုံးရဲ့ဟုတ်မှလည်းလုံတော့မင်းကလေတော့အကြီးသားပဲဒီမဲဆရာကျွန်တော်ပြောပြမယ်မာခါဗီကိုတက်တဲ့လူကလူလက်ပိုင်းခြေတစ်ဖက်မရှိလို့ဘယ်ဘက်မှာတစ်သားအဆွတ်ဆွတ်ထားတဲ့သူပိုတိတိကျကျပြောမယ်ဗျာသူ့နာမည်ဂျိုနာသန်စမောဟိုလွန်ခဲ့တဲ့နှစ်တည်းကအက်ဒမန်ဂျွန်းကနေထောင်ပေါက်ပြီးထွက်ပြေးလာတဲ့သူပဲပြီးတော့လူသက်သမားကသူတယောက်တည်းမဟုတ်ဘူးနောက်တယောက်ရှိတယ်နောက်တယောက်ကဗျာအကျမ်းမြင်ပြောရရင်ခလေးဒါမှမဟုတ်တက်ကြည့်ဘူးပဲကျွန်တော်ပြောတာကိုဆရာအနေနဲ့လက်ခံခြင်းလဲလက်ခံနိုင်ပါတယ်လက်မခံခြင်းလဲရပါတယ်ကျွန်တော်ကတော့ကျွန်တော်ဒီကျွန်တော်ဟန်နဲ့ဂျိုနာသန်စမောဆိုတဲ့သူနဲ့သူ့အဖော်ကိုဖမ်းမယ်အဲ့တော့စတိဗ်ကိုလောလောဆယ်ဆရာတို့ဖမ်းလဲဖမ်းသွားတရက်ကနှစ်ရက်မကြာစေရဘူးဆရာတို့ပြန်လို့ရမှာပဲအင်စပက်တာဂျုံကတော့ရှာလော့ဟုံးရဲ့စကားကိုလက်ခံလို့ဟန်တိတ်မရှိပေစတိဗ်ကိုဖမ်းစည်းခေါ်ဆောင်မှုအမိန့်ပေးပါတယ်ဒီနောက်ရှာလော့ဟုံးကစတိဗ်ကိုလှမ်းပြီးပြောပါတယ်စတိဗ်ရေခင်ဗျားရဲ့မြင်ရထားကိုတော့ကျွန်တော်သုံးခွင့်ပေးပြဟုတ်ပြီလားဟုတ်ကဲ့ကောင်းပါပြီမစ္စတာရှာလော့ဟုံးကျွန်တော်အမြန်လွတ်အောင်လုပ်ပေးဖို့မမေ့ပါနဲ့နော်စတိဗ်ရဲ့စကားကိုရှာလော့ဟုံးကခေါင်းနှင်းပြပြီးဒေါက်တာဝက်ဆန်ဘက်ကိုကြည့်ပြီးလှမ်းပြောပါတယ်ဒေါက်တာကမယ်ရီမွန်စတိန်ကိုအိမ်ပြန်ပို့ပေးလိုက်ပြပြီးရင်ကျွန်တော်မိတ်ဆွေတယောက်စီဝင်ပြီးသူ့စီကခွေးကိုဝင်ငှားခဲ့မြန်မြန်လေးတော့လုပ်ပါမယ်ရီမွန်စတိန်ကလည်းစိတ်ရှုပ်နေသလိုဒေါက်တာဝက်ဆန်ကလည်းရှာလော့ဟုံးပြောတာကိုခေါင်းနှိမ့်ပေမဲ့စိတ်မပါတဲ့ပုံပေါ်နေပါတယ်။ဒီတော့သူတို့နှစ်ယောက်ကိုကြည့်ပြီးရှာလော့ဟုံးကပြောပါတယ်။မယ်ရီမွန်စတိန်ရေခင်ဗျားရဲ့ရပိုင်ခွင့်ကိုကိုကျိုးမဖက်ပဲနဲ့ပေးဆက်ဖို့ကြိုးစားတဲ့စတိဗ်ဟာဗေးလိုလူကောင်းတစ်ယောက်အထင်လွဲခံရပြီးလုံလုံးစေဖမ်းဆီးခံရတော့မယ်ဗျာ။သူ့အတွက်လွတ်မြောက်ဖို့ကခင်ဗျားတို့ကျွန်တော်တို့ကူညီမှပဲဖြစ်လိမ့်မယ်။ဒါကြောင့်ခင်ဗျားလည်းစိတ်မပြတ်နဲ့ဒေါက်တာဝက်ဆန်ကိုလည်းကျွန်တော်ပြောတဲ့အတိုင်းစိတ်ပါလက်ပါလုပ်ဖို့တိုက်တွန်းပေးပါမယ်ရီမွန်စတိန်ကဒေါက်တာဝက်ဆန်ကိုလှမ်းကြည့်ပါတယ်။ဒီတော့ဒေါက်တာဝက်ဆန်ကကျွန်တော်ရှာလော့ဟုံးကိုယုံကြည်ပါတယ်။အခုလည်းတူခိုင်းတာကိုလုပ်ရလို့ဘာမှကြေမနက်မှမဖြစ်ပါဘူး။အခုလိုမထင်မှတ်ပဲနဲ့လူသက်မှုကြီးကြုံရလို့စိတ်ရှုပ်သွားတာပဲရှိတာပါဗျာ။ကဲဒါဖြင့်သွားကြစို့မယ်ရီ။ဒါနဲ့ဗျာရှာလော့ဟုံး။ခင်ဗျားမိတ်ဆွေရဲ့လိပ်စာလေးပေးအောင်ဗျာ။အော်ဟုတ်သားပဲဗျာဝက်ဆန်။ခဏလေးကျွန်တော်ရေးပေးမယ်။ရှာလော့ဟုံးကအင်စပက်တာဂျုံကိုကြည့်ပြီးတော့ဆရာဘောမင်းလေးခဏငှားပါဦး။ပြောရင်းနဲ့လက်ကမ်းပြီးတော့ inspector လဲအိတ်ကတ်ထဲကဘောပင်ကိုထုတ်ပေးပါတယ်ပြီးတဲ့နောက်မှာရှာလော့ဟုံးက
တည်ဆုံးနေတဲ့မာခာဗီအရှိစပွဲပေါ်မှာတွေ့ရတဲ့စက္ကူအပိုင်းစာလေးပေါ်လိပ်စာချရေးပြီးတော့ဒေါက်တာဝတ်ဆန်ကိုလှမ်းပေးပါတယ်။ဒေါက်တာဝတ်ဆန်ကစတီဗီရဲ့မြင်းရထားမောင်းသမားကိုကြည့်ပြီးခင်ဗျလိုက်ပြီးမောင်းပေးလို့ရမလားဗျ။မရဘူးဝတ်ဆန်။အင်စပက်တာကဝင်ပြောလိုက်ခြင်းဖြစ်ပါတယ်။သူတို့ကိုလည်းကြံရပါအဖြစ်သူတို့ဆရာနဲ့တူဖမ်းရလိမ့်မယ်။ဒီလိုနဲ့ပဲဒေါက်တာဝတ်ဆန်လည်းမြင်းရထားကိုကိုယ်တိုင်မောင်းပြီးတော့မယ်ရီမွန်စတိန်ကိုလိုက်ပို့ပါတယ်။ရှာလော့ဟုန်းကတော့ထက်ကိုးဘော်ကိုပြန်တက်ပြီးတက်ကိုကနေတစဉ်ခေါင်းမိုးပေါ်ကိုတက်ပြန်ပါတယ်။ပြီးတော့မှတက်တောင်းတက်တာဖြစ်မဲ့တနေရာမှာထိုင်ပြီးကောင်းငင်ပေါ်ကိုငေးကြည့်နေပါတော့တယ်။ဒေါက်တာဝတ်ဆန်လည်းမယ်ရီမွန်စတိန်ကိုမြင်းအထားပေါ်တင်ပြီးတော့မောင်းထွက်ခဲ့ပါတယ်။မယ်ရီမွန်စတိန်ဟာအမွေရမလားလို့မျှော်လင့်ချက်နဲ့လာရာကနေမထင်မှတ်တဲ့လူတက်မှုနဲ့ကြုံရတာမို့ညှိုးငယ်စွာနဲ့ပဲထိုင်ပြီးလိုက်ပါလာပါတယ်။ဒေါက်တာဝတ်ဆန်ကမယ်ရီမွန်စတိန်ရဲ့ပန်းဆိုင်ကိုဥတီမောင်းသွားပြီးတော့ဆိုင်ရှိရောက်တော့မှညတကောင်အချိန်မို့တိတ်ဆိတ်ရှင်းလင်းပြီးလမ်းမီးတိုင်းတည့်တည့်ပဲရှိတာကိုသတိပြုမိပါတော့တယ်ဒီအချိန်မှာမယ်ရီမွန်စတိန်ကရထလုံးပရင်းကနေခေါင်းပြူပြီးပြောပါတယ်ဒေါက်တာအလုပ်များရင်လဲကျမဒီမှာပဲဆင်းနေရခဲ့ပါမယ်ကျမအိမ်ကိုလမ်းလျှောက်ပြီးပြန်လိုက်ပါမယ်အိုးမဟုတ်တာဗျကျွန်တော်လဲသတိလက်လွတ်နဲ့မောင်းလာတာဆိုင်ရှိရောက်မှပဲအိမ်ကိုပို့ရမယ်ဆိုတာသတိဝင်တော့တယ်ဗျညနေကျွန်တော်မယ်ရီရဲ့အိမ်လေးစာလေးတစ်စိတ်ပြောစမ်းပါဦးပြီးတဲ့နောက်ဒေါက်တာဝတ်ဆန်လည်းမယ်ရီမွန်စတိန်ကိုအင်အယောက်ပို့ဆောင်ပါတယ်။သူမရဲ့အတော်တွေကစိုးရိမ်တကြီးနဲ့ထွက်ဆောင်နေကြတာကိုတွေ့ရပါတယ်။မယ်ရီမွန်စတိန်ကဒေါက်တာဝတ်ဆန်ကိုအတော်တွေနဲ့မိတ်ဆက်ပေးပြီးတော့အဖြစ်ပြက်အလုံးစုံကိုရှင်းပြပါတယ်။သူမအင်ကနေမှတဆင်ဒေါက်တာဝတ်ဆန်လည်းရှာလော့ဟုန်းရေးပေးလိုက်တဲ့လိပ်စာအတိုင်းပါခလန်ကကုံစုံဆိုင်နဲ့တွဲဖွင့်ထားတဲ့အိမ်တအိမ်ကိုရောက်လာပါတယ်။ညတကောင်ဖြစ်တာမို့ဆိုင်ကပိတ်ပြီးတော့ဆိုင်ရှင်မိသားစုလည်းအိမ်ပျော်နေကြပါပြီ။ဒေါက်တာဝတ်ဆန်လည်းအာနာနာနဲ့ပဲတကားခောက်ပါတယ်။ဘာလို့လဲဒီအချိန်ကြီးကြမှာဆိုင်ကပိတ်ပြီ။အထဲကအမျိုးသားအတန်နဲ့လှမ်းမိတာကိုကြားရပါတယ်။မိတ်ဆွေခင်ဗျာကျွန်တော်ကဂျေးဝတ်ဆန်ပါရှာလော့ခုံရဲ့မိတ်ဆွေပါပဲ။ဆိုင်တကားကပွင့်လာပြီးတော့အမျိုးသားတူထွက်လာပါတယ်။မစ္စတာရှာလော့ခုံကဘာကိစ္စနဲ့လှုပ်လိုက်တာလဲမိတ်ဆွေရဲ့။ထိုးသူကမေးပါတယ်။ဒီတော့ဒေါက်တာဝတ်ဆန်ကဒီလိုပါရှာလော့ဟုန်းကခမည်းစီရနေပြီးတော့ elevation ခွေလေးငှားခိုင်းလိုက်တယ်။ဩဒီလိုလား။ဒါဖြင့်မစ္စတာရှာလော့ဟုန်းတရားကိုခြေရာကောက်စရာတစ်ခုခုရှိမယ်နဲ့တူတယ်။ဒါကြောင့်ကျွန်တော်စီရငှားတာပဲ။အရင်ကလည်းလိုအပ်လို့ရှိရင်ကျွန်တော်ခွေလေးတူပြီးဟို၊ तू ကငှားနေကြဗျ။ဒါနဲ့ကျွန်တော်နာမည်ကဂီဒီယွန်ပါ။ခဏဆောင်ဗျာမစ္စတာဝတ်ဆန်။တွားခေါ်ခဲ့မယ်။ထိုအခါမှပဲအခန်းတော့မှကွေးနေတဲ့ခွေလေးကိုဒေါက်တာဝတ်ဆန်လည်းတွေ့ပါတယ်။ကဲခင်ဗျာမြင်ရထားပါတယ်မဟုတ်လားကျွန်တော်လိုက်ပြီးတင်ပေးမယ်ဒီခွေးကတာမန် elevation ခွေးတွေနဲ့တော့မတူဘူးဗျအနံ့ခံပြီးတော့ခြေရာကောက်ဆူလို့ကတော့ရေပြေဆုံးစီတော့ပဲခွေးပိုင်ရှင်ကသူ့ရဲ့ခွေးကိုအမုန်းတင်နေပါတယ်ဒါနဲ့ဗျာမစ္စတာဂီဒီယွန်ကျွန်တော်တယောက်တည်းပြီးတော့မြင်ရထားမောင်းရမယ်ဗျရထလုံးနဲ့ခွေးကိုထည့်ထားရင်မတော်လို့လမ်းမှာပရင်းပေါက်ကခုန်ဆင်းသွားရင်အခက်ပဲဒေါက်တာဝတ်ဆန်ရဲ့စကားကိုကြားတော့ဂီဒီယွန်ကစကားပရိရဲ့ကြွယ်ပုံကတော့ရှာလော့ဟုန်းမိတ်ဆွေလိုမပြောရဘူးနော်။ခင်ဗျားရထလုံးနဲ့ခွေးရအငိမ်မနေဘဲနဲ့ကုတ်ချေကြိုက်ဖဲ့နေမှာစိုးလို့မဟုတ်လား။စိတ်မပူစမ်းပါနဲ့ဗျ။ကျွန်တော်အာမခံပါတယ်။ဟုတ်ကဲ့ပါဗျာ။ဒီမျိုးမထင်ပါနဲ့။ကျွန်တော်ကသဘောယိုနဲ့ပြောတာပါမစ္စတာဂီဒီယွန်။ကောင်းပါပြီလေရပါတယ်။ဒါနဲ့ခင်ဗျားကရောရှာလော့ဟုန်းလိုစုံတော့တယောက်ပဲလားဗျ။မဟုတ်ပါဘူးမစ္စတာဂီဒီယွန်။ကျွန်တော်ကဆရာဝန်တယောက်ပါ။ဒီနောက်မှာဒေါက်တာဝတ်ဆန်တယောက်ဟာဗီနေအိမ်ကိုပြန်ရောက်ချိန်မှာညတနာကြီးထိုးကန်နေနေပြီဖြစ်ပါတယ်။အိမ်ကြီးတစ်ခုလုံးမီးရောင်တက်တက်ရှိပေမဲ့အထူးတိတ်ဆိတ်လို့နေပါတယ်။အိမ်တကားပေါ်မှာရှာလော့ဟုန်းကဆေးတံခဲပြီးရက်နေပါတယ်။ဟာခွေးကလေးကိုကျိုးနဲ့ဆွဲပြီးရောက်လာပြီလားဒေါက်တာရဲ့။ဆေးတံကထွက်တဲ့အငွေ့တွေကရှာလော့ဟုန်းရဲ့မျက်နှာကိုဖုံးလွှမ်းနေပါတယ်။ဒါကိုကြည့်ပြီးတော့ဒေါက်တာဝတ်ဆန်ကခင်ဗျားလေးဆေးလေးလျှော့တော့အောင်အသက်တူနေလိမ့်မယ်မစ္စတာဟုန်းရဲ့။ဟောဒီမှာခင်ဗျားမိတ်ဆွေမစ္စတာဂီဒီယွန်ကတော့တိုဘီဆိုတဲ့ဒီကောင်လေးထည့်ပေးလိုက်တယ်။ဟုတ်ပြီဝတ်ဆန်။ဒီကောင်ကိုကျိုးနဲ့တိုင်တစ်ခုမှခဏချီလိုက်။ပြီးရင်အပေါ်တက်ရအောင်ခင်ဗျားကိုပြစရာရှိတယ်။ဒါနဲ့မစ္စတာဟုန်းကြီးတအိမ်လုံးတိတ်ဆိတ်နေပါလား။ဟုတ်တယ်ဗျ။အင်စပက်တာဂျုံကစတီဗီရောသူ့တပည့်တွေရောဒီကအိမ်သားတွေရောအကုန်လုံးကိုဖမ်းသွားတယ်။အလောင်းကိုလည်းလာတင်သွားကြပြီလေ။သူ့ဒီမှာကဌာနကပလိတ်တယောက်ရယ်ကျွန်တော်ရယ်ပဲကြံတယ်။ခင်ဗျားနဲ့ဆို၃ယောက်ပေါ့။လာဗျာအပေါ်တက်ရအောင်ပြောပြီးတော့ရှာလော့ဟုန်းကခြာကနေလှည့်ထွက်သွားပါတယ်ဒေါက်တာဝတ်ဆန်လည်းခွေးကိုတိုင်တစ်ခုမှအမြန်ချီပြီးတော့နောက်ကလိုက်သွားပါတယ်
အခင်းဖြစ်ပွားတဲ့အခန်းထဲကိုရောက်တော့ရှာလော့ဟုန်းကထက်ခိုးပေါ်ကိုပြန်တက်ပါတယ်။ဝတ်ဆန်ရေလာပြို့သူတို့အပေါ်ထက်ခိုးကိုရောက်တော့ကျမ်းမြင်ကခြေရာတွေကိုရှာလော့ဟုန်းကဒေါက်တာဝတ်ဆန်ကိုပြပြီးပြောပါတယ်။ဒီခလေးလိုလိုခြေရာတွေကခြေချောင်းလေးတွေဟာတစ်ချောင်းနဲ့တစ်ချောင်းပူးမနေပဲကွာနေတယ်နော်။ဝိုင်းဝိုင်းကြီးဗျ။တွေ့တယ်မဟုတ်လား။ဖုန်နေကြားမှာတိတာထင်ရှားတဲ့ခြေရာလေးတွေကိုဒေါက်တာဝတ်ဆန်တွေ့ရပါတယ်။ဟုတ်တယ်နော်။ခုနကတော့ဒီအချက်ကိုသတိမပြုမိဘူး။ကျွန်တော်တို့ခြေရာနဲ့တော့ကွာတယ်။ဒါထက်လူမဟုတ်ပဲတရဝါတကောင်ကောင်။ဒေါက်တာဝတ်ဆန်ရဲ့စကားမဆုံးခင်မှာရှာလော့ဟုန်းကဟာဘယ်ကလာလူမဟုတ်ရမှာလဲ။လူဗျလူ။လူမှခလေးလည်းမဟုတ်ဘူး။ခင်ဗျားတို့ကျွန်တော်တို့ပတ်ဝန်းကျင်မှာမရှိတဲ့ရှားပါလူမျိုးစုတစုကဖြစ်ရမယ်။ဘာဖြစ်လို့ဆိုတော့ဂျိုနာသန်စမောရောဒီဟာဗေးမိသားစုရောအက်ဒမန်ကျွန်းနဲ့ကင်းကြတာမှမဟုတ်ပဲအက်ဒမန်ကျွန်းဆွေတွေတဝိုက်မှာကလူရိုင်းမျိုးနဲ့တွေကြံရစ်နေသေးတယ်လေအဲ့ထဲကတစုစုအဲ့အစုတွေကတယောက်ယောက်ဆိုတာသိကြတယ်ရှာလော့ဟုန်းပြောတာကိုဒေါက်တာဝတ်ဆန်ကစဉ်းစားနေပါတယ်ဒီတော့ရှာလော့ဟုန်းကထပ်ပြီးပြောပါတယ်မယုံမရှိနဲ့ဆရာသမားကြီးကျွန်တော်ဘာတွေ့ထားလဲပြမယ်ဒီမှာကြည့်ရှာလော့ဟုန်းကသူ့အနှွေးတဲ့အိတ်ကတ်ထဲကလက်ကင်ဘဝနဲ့ထုတ်ထားတဲ့အထုပ်ထုပ်ကိုလက်ပေါ်တင်ပြီးဖြည့်ပြပါတယ်တေးအိတ်ကလေးတစ်ခုဖြစ်ပြီးတော့အိတ်ထဲမှာစူးများသေးသေးလေးကိုးချောင်းရှိနေပါတယ်။ဒီမြားလေးတွေတွေ့တယ်မဟုတ်လားဝတ်ဆန်။အဲ့လောက်ပဲရှိတယ်။သူတို့ကဒီမြားလေးတွေကိုမှုန်ပြောင်းနေတဲ့ပြီးရင်ပြက်မှတ်ကိုချိန်ပြီးမှုန်ပုံရတယ်။အဲ့ရဲ့ထိတ်မှာကအစိတ်ကလူပီးသားဆိုတာတော့သိကြတယ်။မှုန်ပြောင်းကတော့ပါသွားပြီးအစိတ်မြားအိတ်ကကြံရစ်ခဲ့တာပဲ။ငှားလာတဲ့ခွေးကလေးကိုဒီအိတ်အနှံ့ခံခိုင်းပြီးလူသက်သမားနောက်ကိုလိုက်ရမယ်။ဒါကကိုနဲ့မကဆောင်ထားမဲ့အိတ်မျိုးဆိုတာတော့သိကြတယ်ဗျ။အနံ့ခံခိုင်းပြီးလိုက်ဖို့ကအလုပ်ဖြစ်မှာအသေးချာပဲ။ကဲအောက်ပြန်စင်းကြစို့။လူသက်သမားနှစ်ယောက်ကိုအမိလိုက်ရမယ်လေ။ရှာလော့ခုံနဲ့ဒေါက်တာဝတ်ဆန်တို့လည်းအောက်ပြန်စင်းလာကြပြီးတော့ခွေးလေးတိုဘီကိုအိတ်အနံ့ပေးနှံပြီးကျိုးကိုရှာလော့ခုံကဆွဲလို့မှောင်နဲ့မဲမဲမနက်ခင်းလမ်းလျှောက်ထွက်တယ်လို့ရှောက်လိုက်လာကြပါတော့တယ်။တိုဘီကတစ်ချက်ချက်အပြေးလွှားသွားနေတော့ကျိုးကိုမနှဲထိန်ပြီးတစ်ခါခါလဲအပြေးလိုက်ရပြန်ပါတယ်။ဒါနဲ့မစ္စတာဟုံးအင်စပက်တာဂျုံကရန်တမ်းပြီးတိတ်လုံးဖမ်းသွားတာနည်းနည်းတော့လွန်တယ်လို့မထင်ဘူးလားဒေါက်တာဝတ်ဆန်ကမေးပါတယ်လွန်သလားဆိုတော့လေဝတ်ဆန်ရဲ့ပရင်းပေါက်ပေါက်မှာခြေရာတွေတွေ့တယ်တဘောကတော့ခေါင်းမိုးကနေတဆင်းအိမ်မျက်နှာချက်တွေဝင်တယ်မျက်နှာချက်အခန်းထဲကိုဆင်းပြီးတော့ပရင်းပေါက်ကနေဂျိုးကိုချပီးတယ်ဒီတော့နောက်တစ်ယောက်ကအောက်ကနေဂျိုးနဲ့တွေ့တတ်တယ်အပေါ်ကလူကအခန်းထဲရောက်တာနဲ့မတ်ဟာဗီကိုအစိတ်များနဲ့ပြစ်မှုတ်တတ်ပြီးပြီအောက်ကလူအပေါ်ရောက်မှရေသနာတက်တာယူပြီးတော့ပရင်းပေါက်ကနေပြန်ဆင်းတယ်။အဲ့ဒီအခါပရင်းတကာမင်းတို့ချပြီးအပေါ်ကလူကမျက်နှာချက်ခေါင်းမိုးပေါ်ပြန်တက်ပြီးတော့ခေါင်းမိုးကနေမှတဆင်ခက်ခက်ခဲခဲပြန်ဆင်းသွားပုံပဲဗျာ။ဒါကအခုဖြစ်သွားတဲ့ဖြစ်စဉ်ကိုပြောတာနော်။မနေ့ကမှရေသနာတက်တာကိုဟာဗင်းကြီးအကိုကရှာတွေ့တယ်။ဒီနေ့အကိုဖြစ်တဲ့သူအသက်ခံရပြီးရေသနာတက်တာပါသွားတာဆိုတော့အိမ်ကအတွင်းလူကလှုပ်ရင်လှုပ်မဟုတ်ရင်လည်းအတွင်းလူကသတင်းပေးကြံရပါလှုပ်လို့ခုလိုချက်ချင်းကြီးရေဒနာတက်တာခိုးယူခံရတာလို့အင်စပက်တာကတွက်ပုံပဲသူတွက်ဆပုံကလည်းမမှားဘူးလေပြည်သမ ्या အကုန်လုံးကိုလူသက်သမားချက်ချင်းကြီးတိချက်ချင်းကြီးလာခိုးတာဆိုတော့အတွင်းလူလက်ချက်ဆိုတာဖြစ်နိုင်ကြီးအများများနေတာကိုအစိတ်အနဲ့ကလေးချီရတွေကြောင့်သာမဟုတ်ရင်ကျွန်တော်လည်းအင်စပက်တာတွေးသလိုတွေးမှာပဲဒါပေမဲ့အစိတ်အမှတုတ်လိမ့်ထားတဲ့အစိတ်ရဲ့အမျိုးအစားနဲ့လူသက်သမားရဲ့ချီရကအက်ဒမန်ကျွန်းထုတ်ကုန်နေဆိုတာတက်တည်ပြနေတယ်ဗျာအဲ့ဒီအက်ဒမန်ကျွန်းစုတွေဘက်မှာလူမသိသူမသိအိန္ဒိယလူရိုင်းမျိုးနယ်စုတွေကြံနေသေးတယ်။သူတို့ကခလေးရွယ်အစားလူမျိုးစုတစ်စုလည်းရှိတယ်။ဂျိုနာသန်စမောကိုကြည့်ရတာလဲအဲ့ဒီကလူရိုင်းတစ်ယောက်အကူအညီနဲ့လွတ်လာပုံပဲ။ပြီးတော့အဲ့ဒီလူရိုင်းကဒီကိုပါလာတယ်ဗျ။ခင်ဗျားပြောတာလည်းဟုတ်ပါတယ်လေမစ္စတာဟုံး။ဒါနဲ့သူတို့နောက်ကိုကျွန်တော်တို့လိုက်တာသတိထားမှရမယ်နော်။မတ်ဟာဗီလိုမျိုးအစိတ်ဆူးပြီးတော့တည်နေမှဖြစ်မလွယ်ဘူးဗျ။ဒေါက်တာဝတ်ဆန်ကပခုံးတွန့်ပြီးပြောပါတယ်။ဟာဝတ်ဆန်ကြီးအဲ့ဒီကျွန်းသားလေးကိုတော့ခင်ဗျားစိတ်မပူပါနဲ့။ဘာလို့ဆိုတော့ तू အစိတ်ဆူအိတ်ကကျွန်တော်တို့စီမှာလေ။ तू ကမှုပြောင်းမဲပတ်သွားတော့တယ်။အစိတ်ဆူမရှိမှတော့ဘာမှမလုပ်နိုင်တော့ဘူး။ तू မှနောက်ထပ်အစိတ်ဆူတွေအပူရှိဖို့ဆိုတာလဲတိတ်မဖြစ်နိုင်ဘူးဗျ။ခင်ဗျားသတိထားရမှာကဂျိုနာသန်စမောပဲ။ဒါပေမဲ့စိတ်မပူပါနဲ့လေ။ကျွန်တော်ကခင်ဗျားကိုအပြည့်အဝကာကွယ်ပေးမှာပါဗျ။သူတို့နှစ်ယောက်စကားတပြောပြောနဲ့ခွေးကလေးတူပြီးနောက်ကိုလိုက်လာကြရင်မြစ်စိတ်ကလှေထိုးသားတွေစူပြီးနေကြတဲ့ရက်ွက်လေးတစ်ခုတည်းကိုတိုဘီကပြေးဝင်သွားပါတယ်။ပြီးတော့အိမ်လေးတစ်လုံးရဲ့အရှိမရက်လိုက်။အဲ့လိုရက်နေရကနေမြစ်စိတ်ဘက်ကိုပြေးသွားလိုက်နဲ့နောက်ဆုံးတော့ဘဲကိုမှဆက်မသွားတော့ပဲထိုးအိမ်လေးအရှိမထိုင်ချလိုက်ပါတော့တယ်။ရှာလော့ဟုန်းကပြုံးလိုက်ပြီးတော့ဒေါက်တာဝတ်ဆန်ဘက်ကိုလှည့်ပြောပါတယ်။ဒီအိမ်ကလှေကိုငှားသွားတာသိကြပြီ။
ထိုအိမ်လေးရဲ့အရှိကိုတကားခောက်ဖို့သွားတော့အထဲကနေကလေးတယောက်ပြေးထွက်လာပြီးအနောက်ကအမျိုးသမီးတယောက်ကလည်းလိုက်ပါလာပါတယ်ဟဲ့သေချင်းစိုးလေးမပြေးနဲ့ရေချိုးဖို့ဘာလို့ဒီလောက်တောင်ကြောက်နေတာလဲအမျိုးသမီးကလှမ်းဩပါတယ်ကလေးကပြေးလာရင်လည်းဒေါက်တာဝက်ဆန်ကိုဝင်တိုက်ပြီးတော့လဲချသွားပါတယ်ဒေါက်တာဝက်ဆန်ကကလေးကိုထူပြီးအမျိုးသမီးကိုလှမ်းပြောပါတယ်ကလေးကိုသေချင်းစိုးလို့မခေါ်ပါနဲ့ဗျာခင်ဗျားနည်းနည်းညီညီတတမဆက်ဆံတတ်ဘူးလားအမျိုးသမီးကဒေါသနဲ့ဒေါက်တာဝက်ဆန်ကိုကြည့်ပြီးဒါငါမွေးထားတဲ့ကလေးဟဲ့ငါကနင့်ထပ်ပို့ပြီးသူ့ပေါ်ဂယုဏရှိတယ်နင်ကဘာတူလဲသူတော်ကောင်းပုံစံလာဖမ်းပြမနေနဲ့တို့အချိန်ဒီကိုကြည့်ပြီးတော့ရှားလို့ဟုံးကကဲကဲအမကြီးအဲ့ဒါတွေထားဟောဒီမှာပေါင်80လှေငှားကားပေါ့ခင်ဗျယောက်ျားပါမှာလဲသူ့လှေပဲကျွန်တော်တို့ကအမြင်ငှားတာဗျာရှားလို့ဟုံးကဝင်ပြောရင်းနဲ့ငွေကိုပေးလိုက်ပါတယ်ပုံမှန်ငှားကားထက်နှဆပေးထားတော့အမျိုးသမီးကရှင်လန်းပြီးငွေကိုလှမ်းယူပါတယ်ပြီးတော့မှအားနာသွားဟန်နေခုနကပြောမိတာတောင်းပန်ပါတယ်ရှင်ကျမယောက်ျားမိတ်ဆွေတွေမှမသိလို့ပါရပါတယ်ပြဿနာမရှိပါဘူးဒါနဲ့ခင်ဗျားယောက်ျားကရောဘယ်မှာလဲသူ့စီကနေလူတစ်ယောက်လှေလာငှားသွားတယ်ရှင်ကျမယောက်ျားကလိုက်ပြီးတော့မောင်းပို့ပေးနေရတယ်ဒါနဲ့ရှင်တို့ကနောက်နေ့မနက်မှလှေကိုယူမှာလားခုလိုချင်တာလားအမျိုးသမီးကသူမရဲ့လက်ထဲကလှေငှားကငွေကိုနှမျောတတဟန်နဲ့ကြည့်ပြီးပြန်မေးပါတယ်တကယ်ကတော့ကျွန်တော်တို့ကဒီညလိုချင်တာဗျခင်ဗျားယောက်ျားဘယ်ချိန်ပြန်ရောက်မလဲကျမတိရတလောက်ဒီညပြန်လာမယ်ပြောသွားတာပဲနင်းနေတော့ညနေမယ်တဲ့ဩဟုတ်လားတိတ်ညနေရင်တော့ခက်တာပဲကျွန်တော်တို့ကလည်းအရေးကြီးတယ်ဗျာနောက်ပြီးတခြားလှေတွေကိုစိတ်တိုင်းမကြောက်ဘူးဆက်တက်လှေထဲမှာခင်ဗျားတို့လှေကိုပဲသဘောကျလို့ခင်ဗျားယောက်ျားစီကနေအမြင်ခါနေကြဗျာဒါနဲ့ငှားသွားတဲ့သူတွေကဘယ်သူတွေလဲလူစိမ့်တယောက်လာငှားသွားတာပဲရှင်ကျမလည်းဘယ်သူဆိုတာသိချာမသိဘူးထူးခြားတာကသူ့ခြေတော်တစ်ဖက်ကတေသားတောက်တက်ထားတယ်ဒုက္ကိတပဲ။ဩဟုတ်လား။သူတယောက်ထဲလားဗျ။ဟုတ်တယ်တယောက်ထဲပဲ။လှေငှားကားကိုအစမတန်ပြေးပြီးငှားသွားတယ်။အရေးကြီးနေပုံပဲ။ဘယ်သွားမယ်ဆိုတာတော့ကျမလည်းမသိဘူး။ကောင်းပြီလေ။ဒါဖြင့်လဲကျွန်တော်တို့ခရီးစဉ်ကိုနှက်ဖြန်ရှိလိုက်မယ်။မနှက်ကြတော့စောစောကျွန်တော်တို့ပြန်လာမယ်။တကယ်ကအခုတည်းကငှားချင်တာဗျ။ဒီတော့ခုနကကျွန်တော်ပြေးတဲ့ငှားခါတွေကတဝက်ကိုဆီဟန်ဖြစ်ယူထားလိုက်ပေါ့။ကြံတဲ့တဝက်ကိုတော့ကျွန်တော်ပြန်ပြေး။မနေ့ပြန်မနေ့မှအဲ့တော့ပဲကျွန်တော်ပြန်ပေးမယ်လေရတယ်မဟုတ်လားအော်ဟုတ်ကဲ့ရပါတယ်ရှာလို့ဟုံးလို့လေသူအမျိုးသမီးစီကနေထွက်လာပြီးစိတ်ကန်းတဝိုက်မေးမြန်းစုံစမ်းတဲ့အခါမှာခြေတုတက်ထားတဲ့လူတစ်ယောက်နဲ့လူပုလေးတစ်ယောက်တို့လေတစည်းငှားပြီးထွက်သွားကြတာကိုမြင်ရသူတချို့ကပြန်ပြောပြကြပါတယ်ဒီနောက်တော့ရှာလို့ဟုံးကဒေါက်တာဝက်ဆန်ကိုသူတို့ငှားထားတဲ့ခွေးလေးတို့ပြီးပြန်ပို့စီပြီးအိမ်အမြန်ပြန်လာရန်ပြောလိုက်ပါတယ်သူကိုယ်တိုင်ကတော့ရဲဌာနကိုအမြန်သွားပြီးအင်စပက်တာဂျုံနဲ့တွေ့ပါတယ်။အင်စပက်တာနဲ့တွေ့ပြီးတော့အစိုးရဆက်လှေတစည်းကိုအသုံးပြုဖို့အကူအညီတောင်းခံပါတယ်။ဂျိုနာသန်စမောကဆက်လှေနဲ့ထွက်ပြေးနေတာမို့အစိုးရဆက်လှေကိုယနေ့နေ့နှက်ပြန်နှစ်ရက်ထိုးကိစ္စအတွက်အသုံးပြုဖို့အင်စပက်တာစီအကူအညီတောင်းပါတယ်။အင်စပက်တာကလည်းရှာလော့ဟ ோம் ရဲ့လုပ်ရက်တွေကအချင်းကြီးတော့မဟုတ်လို့ယူဆပြီးအကူအညီဖို့ခွင့်ပြုပါတယ်။ဒီနောက်မှာရှာလော့ဟ ோம் လည်းသူ့ကိုအမြဲအကူအညီထောက်လှမ်းပေးတဲ့လမ်းပေါ်ကကလေးတစ်ယောက်ကိုသွားတွေ့ပါတယ်။သူကလေးနဲ့အပေါင်းပါတွေအားလုံးစုပြီးသူ့အိမ်ကိုလာခဲ့ဖို့မှားပါတယ်။ရှာလော့ဟုံးအိမ်ပြန်ရောက်တော့ဒေါက်တာဝက်ဆန်ကကြိုရောက်နေပြီဖြစ်ပါတယ်။တနအီကန်းအကြာမှာပဲကလေးတွေအုပ်စုလိုက်ရှာလော့ဟုံးတို့တိုက်ခန်းဖို့ကိုဝယုံသုံးကပြေးတက်လာကြပါတယ်။ဟဲ့ဟဲ့ဘယ်ကကလေးတွေလဲ။ဘာလာလောက်ကြတာလဲ။သွားကြစမ်း။အိမ်စီအမျိုးသမီးကြီးရဲ့အော်တန်နဲ့ကလေးတွေအော်တန်ကြောင့်ရှာလော့ဟုံးလည်းအခန်းပြင်ကိုအမြန်ထွက်လာပါတယ်။ကျွန်တော်ခေါ်ထားတာပါအတော်ကြီး။ခဏပါပဲ။၅မိနစ်မကြာပါဘူး။သူတို့ခိုင်းစရာလေးတွေရှိလို့ဗျဒီနောက်တော့ရှာလော့ဟုံးကကလေးတွေဘက်ကိုလှည့်ပြီးပြောပါတယ်ကဲမင်းတို့တက်မဟုတ်ဘူးအညီမျှခွဲယူကြပြီးရင်ငါခိုင်းတာတစ်ခုလုပ်ပေးလန်ဒန်နဲ့ရီဒင်းစိတ်ကန်တခြားဝက်စမင်တာလို့ခေါ်တဲ့လှေလေးတစ်စီးကိုတွေ့အောင်ရှာကြလှေမှာအဲ့လိုရေးထားတယ်တွေ့ပြီဆိုရင်ငါ့ကိုအမြန်အကြောင်းကြားဘယ်စိတ်ကန်နဲ့အနည်းဆုံးမှရှိလဲသိချင်တယ်မင်းတို့တွေ့ပြီဆိုရင်အခုတိုင်းမှမဟုတ်ဘူးထပ်ပေးမယ်အားလုံးကပေါ့လေပြီးတော့ရှာတွေ့တဲ့သူကိုတော့ပေါက်ဆူးသက်သက်ထပ်ပေးမယ်ဟုတ်ပြီလားသွားကြတော့ခလေးတတိုက်လည်းမုတ်ဖိုးရတော့ပျော်ရှင်စွာအော်ဟစ်ပြီးပြေးဆင်းသွားကြပါတယ်ခင်ဗျားကောင်လေးတည်းဟာအလုပ်ဖြစ်ပါမလားမစ္စတာဟုံးဒေါက်တာဝက်ဆန်ကမေးပါတယ်စိတ်ချပါဝက်ဆန်ရဲ့သူတို့ကလန်ဒန်မှာအကြတာအစားသိတယ်ပြီးတော့ဒီနေ့အဖို့ရီဒင်းကနေပတ်ပြီးသွားမဲ့တင်မော်တစည်းပဲထွက်ဖို့ရှိတယ်အဲ့ဒီတင်မော်လူအဝင်အထွက်ရောယထာပူရာတွေရောရဲဌာနကစစ်ဖို့အသင့်ရှိနေပြီအဲ့ဒီနေရာတွေကနေဂျိုနာသန်စမောကလည်းထွက်ပြေးမှာမဟုတ်ဘူးထွက်ပြေးရင်လည်းသူမိမအသေးကြပဲဒီလူကဒါတော့တွေးမိမှာပဲလေဒါကြောင့်တခြားလေးလမ်းနဲ့ထွက်ပြေးလိမ့်မယ်လို့ကြုတ်ကထင်တယ်
ဒီတော့ကျုပ်ကောင်လေးတွေစီကပဲသတင်းဆောင်ရမယ်ဗျာ။ဒီလိုနဲ့ပဲညနေ၄နာရီခန့်မှာတော့ရှာလော့ဟုန်းစီကိုကလေးနှစ်ယောက်သတင်းလာပို့ပါတယ်။ငါးဖန်တင်မော်တွေစိုက်ကတ်တဲ့နေရာမှာရှာလော့ဟုန်းရှာခိုင်းထားတယ်။ဝက်စမင်တာဆက်လီကိုရထားကြောင်တွေ့ရပြီးတော့လှေပေါ်မှာဘယ်သူမှမရှိကြောင်ပြောဆိုပါတယ်။ဒါဆိုရင်ဒီကောင်တွေညဘက်မှာသူတို့လှေနဲ့ပဲခရီးဆက်ပြီးထွက်ပြေးမဲ့ပုံပဲ။ငါးဖန်တင်မော်စိတ်ကိုအင်စပက်တာတို့နဲ့အတူတွားကြတာပေါ့။ဒီတော့လောလောဆယ်ရဲဌာနကိုအရင်တွားရမယ်။ဒီနောက်မှာတော့ရဲဌာနကနေတဆင့် inspector နဲ့ရဲသားနှစ်ယောက်တို့ကရှာလော့ဟုန်းဒေါက်တာဝက်ဆန်တို့နဲ့အတူလန်ဒန်တင်မော့စိတ်ကိုသွားပြီးအစိုးရပိုင်းဆက်လီအလက်စားနဲ့ဂျိုနသန်စမောတို့ရှိတဲ့တင်မော့စိတ်ကိုမောင်းနှင်သွားကြပါတယ်။ည၈နာရီခန့်မှာသူတင်မော့စိတ်ကိုရောက်ကြပြီးတော့ဘောဒဒါဘော်ကရှာလော့ဟုန်းကောင်လေးအချက်ပြတာကိုလှမ်းတွေ့ရပါတယ်။သူကောင်လေးကဂျိုနသန်စမောတို့ဆက်လီရဲ့တောင်ပတ်ပေ90အကွာကနေရှာလော့ဟုန်းမှားထားတယ်လို့အချက်ပြနေခြင်းဖြစ်ပါတယ်။ဒီတော့ရှာလော့ဟုန်းတို့အဖွဲ့ကလည်းဂျိုနသန်စမောရုဆက်လီထွက်မဲ့လမ်းကြောင်းဘက်ကိုဆက်လီဦးလှည့်ပြီးမီးမိတ်ဆောင်ဆိုင်နေကြပါတယ်။တိတ်ဆိတ်မရှိဟန်ရှိတဲ့အင်စပက်တာကဂျိုနသန်စမောရုဆက်လီစီကိုတွားပြီးချက်ချင်းဖမ်းဆီးဖို့ပြောပေမဲ့လည်းရှာလော့ဟုန်းကငြင်းပါတယ်။အဲ့ဒီလိုလုပ်ရင်မတော်တဆစိတ်ကမ်းမှဒီကောင်လေးလွတ်သွားနိုင်တယ်။သူတို့ဆက်လီထွက်ပြီးမှကျွန်တော်တို့နောက်ကနေလိုက်ဖမ်းတာပဲပူသေးကြပါတယ်။ကျွန်တော်တို့လှေရဲ့ဆက်အားကသူတို့လှေထက်အများကြီးသာတော့ရေပြင်မှာရှင်ပြီးမောင်းရင်သူတို့ဘဲမှမလွတ်ပါဘူး။ရှာလော့ဟုန်းပြောတာကိုအင်စပက်တာကလည်းလက်ခံပါတယ်။ဒါကြောင့်လဲစိတ်ရှည်လက်ရှည်နဲ့တီးခံပြီးစောင့်ဆိုင်းကြရင်ည10နာရီခွဲလောက်မှာတော့ဂျိုနသန်စမောရုလှေစီကနေမီးရောင်တက်တက်လင်းလာပြီးခဏအကြာမှာပဲလှေကမြေရေပင်ပေါ်ကိုထိုးထွက်လာပါတယ်။ကမ်းနဲ့ခဝဲဝဲကိုရောက်သွားချိန်မှာတော့ရှာလော့ဟုန်းတို့ဆက်လှေကလည်းမီးရောင်ထင်ထင်ထိုးပြီးအနောက်ကနေမောင်းထွက်လာပါတော့တယ်။သူတို့ရဲ့ဆက်လှေလေးပေါ်ကျလာတဲ့မီးရောင်နဲ့အင်စပက်တာရဲ့အော်တန်ကြောင့်ဂျိုနသန်စမောလည်းအထိတ်တလန့်ဖြစ်ပြီးဒေါသလည်းထွက်သွားပါတယ်။ဟေးကောင်စမောမင်းတို့လှေခုချက်ချင်းဆက်ရက်လိုက်မင်းတို့ပြေးမလို့ဘူးအသာတကြီးအဖမ်းခိုင်ရင်ကောင်းမယ်ဂျိုနသန်စမောဟာဆက်လှေမောင်းသမားကိုစူပူပြီးအားကုန်မောင်းခိုင်းပါတယ်ကျွန်တော်မောင်းကျင်တိုင်းဆက်လှေကမသွားဘူးဗျဆက်အားနဲ့ပဲသွားတာလေကျွန်တော်ကလမ်းကြောင်းကိုထိန်းလို့ပဲရတယ်ဒီထက်ပိုမပြတ်နိုင်ဘူးဗျရှာလော့ဟုန်းတို့ရဲ့ဆက်လှေကဂျိုနသန်စမောတို့ရဲ့ဆက်လှေကိုခဏအတွင်းမှီလာပါတယ်ဂျိုနသန်စမောကလည်းအော်ကြီးဟစ်ချေဆဲဆိုရေရွတ်ပြီးတော့ရဲနာတစ်တာကိုမှပြီးယူလိုက်ပါတယ်။ပြီးတဲ့နောက်တော့ဆက်လှေပြီးရေမြင်တဲ့ကိုတစ်တာဖွင့်ပြီးတော့ပြန်ကျဲပြစ်ထုတ်လိုက်ပါတယ်။ငါနဲ့ငါလူတွေမခံစားရရင်လဲဘယ်သူမှတော့ဒီရဲနာတွေကိုရယူခံစားခွင့်မပေးဘူးဟဲ့။ထိုကဲ့သို့အော်ကြီးဟစ်ချဲပြောနေပါတယ်။ထိုအခိုက်မှာပဲဂျိုနသန်စမော့ရဲ့ဘေးကလူမှုကလေးကစိတ်တူဟန်နဲ့ပဲသူ့အိတ်ထဲကတစုံတစ်ခုကိုထုတ်ပါတယ်။သူထုတ်လိုက်တာကမှုန့်ပြောင်းတစ်ခုဖြစ်ပြီးနောက်လက်တစ်ဖက်ကလည်းအစိတ်အက်ကိုထပ်ထုတ်ပါတယ်။အဲ့ဒီအခိုင်မှာသူ့ရဲ့မျက်နှာကိုမီးရောင်နဲ့တွေ့လိုက်ရတဲ့ရှာလော့ဟုန်းတို့လူတစုလုံးအံ့အားတင့်သွားကြရပါတယ်။အသားရည်ပြားနှန်းနှန်းနဲ့တောသွင်းသားကဒေါသနဲ့ပါဇက်ဟလိုက်ချိန်မှာတော့အဆွဲတဖွေးဖွေးနဲ့မှဘလူးတကောင်နဲ့တော်တော်တူနေပါတယ်။ဟာရေဘလူးမျိုးနွယ်လားမသိဘူးကြောက်စရာကြီးဗျ။ဒေါက်တာဝက်ဆန်ကအထိတ်တလန့်နဲ့ပြောပါတယ်။သူ့အခိုင်မှာပဲရှာလော့ဟုန်းလက်ထဲကနေတနက်ကကြည်စံကဒိုင်းကနေထွက်သွားပြီးတောသွင်းသားရဲ့နဖူးမှာအပေါက်တပေါက်ဖြစ်သွားပါတယ်။အစိတ်များကိုမှုတ်ပြောင်းနဲ့ထည့်ပြီးတော့မမှုတ်နိုင်ခင်မှာပဲတနက်ထိမှန်ပြီးရေထဲကိုပြုတ်ကျသွားပါတယ်။ဟာတော်သေးတာပေါ့ကျုပ်တို့ကသူ့မျက်နှာကိုအံ့ဩပြီးကြည့်နေတာနဲ့သူအစိတ်နဲ့မှုတ်တက်မှောင်သတိလက်လွတ်ဖြစ်သွားတယ်။အင်စပက်တာဂျုံကပြောလိုက်ခြင်းဖြစ်ပါတယ်။ဒီတော့ရှာလော့ဟုန်းကသူ့အစိတ်အိတ်ကလူတက်မှုဖြစ်တဲ့နေရာမှာကြံခဲ့တာဗျ။အဲ့ဒါကြောင့်ထပ်မရှိတော့ဘူးထင်ခဲ့တာကျွန်တော်မှားတာပဲ။တော်သေးတာပေါ့ဗျာကိုယ့်ဘက်ကလက်ဦးပေးလို့ပဲ။ဂျိုနသန်စမောကတော့သူ့အဖို့တည်ဆုံသွားလို့ဒေါသတကြီးနဲ့ဆက်လီသမားကိုထိုးကျိတ်ပြီးသူကိုယ်တိုင်ဆက်လီကိုမောင်းပါတယ်။မောင်းပြေလို့မလွန်မှန်းတည်တော့ကန်းဆက်နုံတော်ဘက်ကိုမောင်းချပြီးလှေပေါ်ကနေခုံချလို့ကန်းဆက်ပေါ်ကိုတက်ပြေးပါတယ်။ရွှွန်ညွန်ပြေးနေတဲ့ကန်းဆက်ပေါ်မှာသူ့ရဲ့တစ်သားချက်တော့ကခကြီးမတွင်မဲတစ်ခါတလေလေလဲကျနေပြီးတဲ့အဆုံးမှာတော့ရဲသားတွေရဲ့လက်ထိတ်ခတ်ဖမ်းဆီးခြင်းကိုခံလိုက်ရပါတော့တယ်။ဂျိုနသန်စမောကိုရှာလော့ဟုန်းတို့ရဲ့လှေပေါ်တင်ပြီးအနည်းဆုံးစိတ်ကံကိုမောင်းလာကြပါတယ်။စမောင်းငှားခဲ့တဲ့ဆက်လှေကိုလည်းလှေပိုင်ရှင်ကိုမောင်းစေပြီးရှာလော့ဟုန်းတို့လှေနောက်ကနေလိုက်ပါလာစေပါတယ်။မခါဘီကိုကြုံမသက်ဘူးဗျ။ဂျိုနသန်စမောကလှေပေါ်လိုက်ပါလာရင်ရှာလော့ဟုန်းကိုပြောပါတယ်။ကျုပ်သိပါတယ်ခင်ဗျားတတ်တာမဟုတ်ပါဘူး။ခင်ဗျားမိတ်ဆွေဒေါ်ရင်သားလေးရာတတ်လိုက်တာပါ။ခင်ဗျားကရေဒနာတစ်တာကိုခိုးယူမှုမှာပါဝင်ရုံပါပဲ။ရှာလော့ဟုန်းကဒီလိုပြန်ပြောတော့ဂျိုနသန်စမောကအာရပါရရဲပါတယ်။ရေဒနာတစ်တာခိုးယူမှုဟုတ်လား။တော်တော်ရေရတာပဲဗျဒါနဲ့ခင်ဗျားကရှာလော့ဟုန်းထင်တယ်ဟုတ်ပါတယ်ကျုပ်ကရှာလော့ဟုန်းပါပဲထင်တော့ထင်သာ
Inspector John lulang nesuin, cewek kulo mima mahu bu. Kemia wen balai lu bali. Tanah biar, kemia objek itu kusi diri shalohong. Cewek tu ngalar esaliu mau biru dua, di gaisane bahama masaimu no. Tuwa cewek tu seling halu lebi yang tetap. Cuma dan semoga tu tu biar bari. Cewek tu tiba. Mak hawi itu kaya mune, yedanati tak kuyu muka. Kemia ne kemia depan ne yang ne betas sini suah cewek tu tiba. Cuma dan semula kita ni angin tua bi, si makan ne lidane. Oh, cewek itu tak kuli. Cewek itu sahih tebel. Kuro cewek yang tak bilai ya biwo. Cuma dan semua dilu ni dua ragu, shalom honga. Cewek le mata dalu bilai ya raba. Mahu ini cewek tu kemia depan ya tak domali. Cewek nale barai shalom hong. Kemia luya me lugu, kemia lulai yomabe. Tada biya. Yeranati tak kuh mulur ama pione biya. Cewek aku kuram hobi. Hafi gama cewek tu ye yeranariu kuh yubi lulai cah dora biya. Kurang le di yeranari. Macam ni awam lumati tu mati, tengmiu dua romabe. Tapi macam cewek ni barai. Di nama shalom honga. Keh semua ini kan kabi. Yerana tua jarabo. Jauh sih, inspektor kemia ziyani sicha yule me. Yerana aku nyana tengah awam yau cabiro. Inspektor ka Mary Mustangu le kholo barai. Yeda last week tu upoi le Mary Mustangu tua khola biri nao. Steve Harvey gule cewkang atuk barai. Jesus ini Mr. Hong ye, jenopin kujun ye bithe na abya. Steve ka wanda ayah biar barai. Jonathan Smogu sicha yuro, Sherlock Holmes, Dr. Watson, Inspector ne yeda ru ipin, Mary Monstein ne Steve Harvey ru le atu si ne ja barai. Didiyo ka Harvey ye ta Steve Harvey. Hori imyo tami ya, Thomas me ye tami, Mary Monstein ne. Steve Harvey uro kamiyati le me esmo. Mary uro kamiyati mam hobu. Sherlock Holmes piora, Jonathan Smoga, Mary go tiga sahaja barai. Mereka yang hari ini budimi hari ma, terus kau ne ludi awbe. Tuwa tu tengah jin hari ne segi jin biang niame. Jika lu kau ne awbe, tu semua orang uro semua kau mau. Juga sa hari yo, semai yo, jodoh boyu ma ke deh tinggal abya. Jika ya hari ada lu yo ma be, semai kau lu kau ma. Tu le hari ti sabah bida lu tiga sahre. Hari asmi kita dulu kemia balu biarale. Shalom honga wemi mibare. Di luar jurnatan semoga. Tadi masih bermele. Hari nesmi do yeranati dah tua syain. Semik apa api lama tiri. Hari aru pian api cianan ni resurya. Semik tiri hari lece lu juga tua bida ba. Lama api api tiang. Mizon dore tua ni ramah mahupe. Jongsi alapya. Steve hari le mian api ni biro. Mary gale mian yeri cianan bare. Ho babi ismo, lolo se kemia ziya trwa cha diyo inspektor miya ti jene de. Kemia ru zelan aso shen bia bao. Emo li, bio bia ya ma bo. Joga piti sha ni e ni ati la vi lolo de. Ta ma wu nante yao babi e joga. Ta bime ngui ne se yene kanya re. Eri lo ne joga asu ya ngui ne ne to mi de. Ahle miyao bia ma bina ino ata iha siya alo to lai de li. Ingele le ma bian bia be, e ni ya ma ne yene bo. Pidisha se tari ne India ka tak lu kore lukjian tapya yi damari. Turu ye taip wye jare matiemha be yao taare e bia. Piro si ripaku songsho nge yare. Di chanao tapya boli. Eri ma jogu alo tukde e yashiya tanabi. Agra khanda ma asa unlo bide. Ni isa yi simpi bi laga le yare li. Eri chenya India ma tak lukjian yi damari ne Pidisha ta ne jije taip wye pini de ache imbia. Pidisha ta ka tak lu zugu taito yi ne Agar akhanda maga asal ni lawe jahat ager. Sedari ya tak luzu sukha doare niari ku lightai niara ku. Agar akhanda siri niya longjong neli, patai buaya mami siriu. Eri akhanda bermaga cewye, kamehne ajit sure India sedari yau ye bejane. Tiya tiya nyingwe siari bobya. Eri lune tiya cewle timei hoho di tui niro, biungne naugani cewle biung dahane la thau debya. Cewle Tak nunjuk dia kan dah dia ulabi suvi, lantas apa itu arabo? Tapi memang dah naik tahu teraga, setan yang ulah dia, kamen suri itu pilih dia. Biro kamen milih dia. Kemana jodoh ne buang mula? Kucing yang itu neku uzak gue kamera, tapi biro. Tane jodoh le, buang muka balu ya me sura biro biar bawa orang kamen ye. Oh balu ya luya, ini macam apa? Tapi lu le sura, ma buang yang kucing yang kemana gue jodoh ne aje kat tama mube. Tanah bejau le tak bini do, kau ni mila kan layar eh.
ပြီးတော့တစ္ဆာကြီးတောက်ရတယ်။နောက်ပြီးတော့မှကာမန်ကပြောတယ်ကျောက်ကိုဂျာတကေ့ချ်ကနှက်ဖြံမနဲ့ဒီခံတက်ကိုလာလိုက်မယ်။သူနဲ့အတူတူရကီတထေးတယောက်ပါလာမယ်။အဲ့ဒီတထေးကအိန္ဒိယကဗြိတိရှ်အစိုးရနဲ့အော်တိုမန်နေကြမှာတရှိုးလုပ်ပြီးတော့ဗြိတိရှ်အတွက်တရင်ပေးယူနေတဲ့သူပဲ။ခုသူကတူရကီမှာမလုံခြုံတော့မှန်တီလို့အိန္ဒိယမှာလာရှောင်နေမှာ။အဲ့ဒါကိုကျောက်အကူဂျာတကေ့ချ်ကခံတက်မှာသူ့ကိုလောလောဆယ်ထားဖို့စီစဉ်ထားတယ်ဆိုပြီးလှည့်ဖြားပြီးခေါ်လာမယ်။အဲ့ဒီတူရကီတထေးနဲ့အတူသူပိုင်တဲ့ရေဒနာတစ်တာပါလာလိမ့်မယ်။သူ့ကိုတတ်ပြီးတော့ရေဒနာတွေကိုကျုပ်တို့ကယူမှာစမောရဲ့။အဲ့ဒါကိုကျုပ်တို့၃ယောက်ကလုံမှာပါ။ကျုပ်အကူရဲ့ကျုပ်ရဲ့အချစ်ရဲ့ပေါ့။ခင်ဗျားဘာမှမလုပ်ရပါဘူး။ဘာမှမသိချင်မမြင်ချင်အောင်ဆောင်းပြီးတသက်လုံးနေဖို့ပဲလုပ်တယ်။ရေဒနာတွေကိုတော့၄ပုံပုံပြီးကျုပ်တို့၄ယောက်အညီအမျှယူမယ်။သဘောပေါက်တယ်မဟုတ်လား။ကာမန်ကဒီလိုပြောတယ်လေ။သဘောမပေါက်လို့လည်းဘဲရမလဲဗျာ။မဟုတ်ရင်ကျုပ်အသက်ခံရမှာကိုကူကျုပ်တို့ကတဖွဲ့တည်းဖြစ်သွားကြပြီ။နောက်တနေ့မနက်ကာမန်ရဲ့အကူဂျာတကေ့ချ်နဲ့တူရကီတယောက်ခံတပ်ကိုရောက်လာတယ်။ကာမန်ကသူတို့နှစ်ယောက်ကိုအထဲခေါ်သွားတယ်။တူရကီတထေးကရောက်လာတဲ့အခါတန်တရားဝင်ပုံပဲ။အထဲဝင်သွားကြပြီးတော်တော်လေးကြာတော့အော်သန်တွေကျင်းဝါသန်တွေထွက်လာတယ်။တူရကီတထေးကခဏနေတော့ခံတပ်ဂိတ်ဝါကိုပြေးထွက်လာတယ်။သူ့နောက်ကကျန်တဲ့၃ယောက်ကလည်းအားကုန်ပြေးလိုက်လာတယ်လေ။ဒါပေမဲ့တူရကီကအရန်အပြေးတန်တယ်ဗျ။ကျန်တဲ့၃ယောက်လုံးပြတ်ပြီးကျန်ခဲ့တယ်။ဒီပုံတိုင်းဆိုခံတက်အပြင်ရောက်ပြီးရင်တူရကီတထေးကလွတ်မှာပဲကျုပ်ကတော့ဂိတ်ဘွားမှာကွယ်ပြီးရက်နေလိုက်တယ်ထွက်ပြေးနေတဲ့သူတို့တနာမိတယ်ဗျမတိဟန်ဆောင်ပြီးလွတ်ပြေးလိုက်ရမလားဒါမှမဟုတ်တားရမလားဆိုတာဝေခွဲမရဖြစ်နေတာပေါ့ဒါပေမဲ့သူ့စီကရလာမဲ့ယန္တနာတွေကလည်းမနှဲမနှောမဟုတ်လားလွတ်ပြေးလိုက်ရင်လည်းကာမန်တို့၃ယောက်ကကျုပ်ကိုခွင့်လွတ်ပါမလားဒါတွေတွေးပြီးကျုပ်လည်းတူရကီတထေးပြေးလာတာကိုဟောဒီခြေတုနဲ့လှမ်းထောက်လိုက်တယ်ဒါနဲ့ပဲသူလည်းဒလိကောက်ကိုကြားတော့တာပဲအဲ့ဒီတော့မှနောက်ကလိုက်လာသူတွေကဂျာတကေ့ချ်ကမှီလာပြီးတူရကီတထေးကိုဓားနဲ့ထိုးတက်လိုက်တယ်။ဒီလိုနဲ့သူ့ရေဒနာတွေကိုကျုပ်တို့၄ယောက်ပိုင်သွားကြတာပေါ့လေ။တူရကီတထေးကိုမြေမြုပ်တယ်။ပြီးတော့ရေဒနာတွေကိုခံတက်ရဲ့အနောက်မြောင်တောက်မှာမြုပ်တယ်။အခုကရေဒနာခွဲယူပြီးကျုပ်တို့ထွက်သွားလို့မရဘူးလေ။နောက်မှအေးအေးဆေးဆေးပြန်လာယူမှာပေါ့။ဒါပေမဲ့ကန်ဆိုးကျင်တော့ကျုပ်တို့တပ်ဖွဲ့အဲ့ဒီခံတက်ကိုစွန့်ခွာပြီးနှစ်ပတ်လောက်မှမြေမြုပ်ထားတဲ့တူရကီတထေးရဲ့အလောင်းကိုအဲ့ဒီနာရွာခံတွေကတွေ့သွားကြတယ်။ဒါနဲ့သူတို့တရင်ပြီးတော့သက်ဆိုင်ရာကဒီလူသေးဆုံးမှုကိုစုံစမ်းစစ်ဆေးတယ်။သူ့ကိုဂျာတကေ့ချ်ကခံတက်စီခေါ်လာတယ်ဆိုတဲ့တက်တီတွေရပြီးတာနဲ့ဂျာတကေ့ချ်နဲ့သူ့ညီကမန်ရဲ့အကြစ်ရဲကိုဖမ်းတယ်။တစက်သေးပဲကျုပ်ကလည်းခံတက်အဆောင်အဖြစ်ရှိနေတာကိုသူတို့သိတော့ကျုပ်လည်းဖမ်းခံရတာပေါ့။ဗြိတိရှ်သတင်းပေးကိုတတ်တဲ့အမှုနဲ့ကျုပ်တို့၄ယောက်လုံးကိုဗြိတိရှ်အစိုးရကတသက်တကြွန်ကြခံစေခဲ့တယ်။အဲ့ဒီတကြွန်မှာထောင်မှုစမစ်တို့လက်ထောက်ထောင်မှုဟာဗေးတို့နဲ့ကျုပ်တို့စုံရတာပဲ။ထောင်မှုစမစ်ကတော့တကယ်လူကောင်းပါဒါပေမဲ့သူကဟာဗီနဲ့လူပေါင်းမှားခဲ့တယ်။တောင်ဆရာဝန်ကြီးအရာရှိတွေအကုန်ဖဲရိုက်ကြရင်လည်းအပျော်ကနေတဖြည်းဖြည်းကျွေးလွန်ကျွန့်ဖြစ်အခြေအနေတွေဖြစ်လာရောဗျ။ဒါကိုကျုပ်ကသတိထားမိတယ်။အထူးသဖြင့်စမစ်နဲ့ဟာဗီဖဲမတရားရှုံးတာကိုသိလာတယ်။ဒါနဲ့စမစ်ကိုချင်းကပ်ပြီးတော့ဖွက်ထားတဲ့ယန္တနာတွေအကြောင်းပြောပြလိုက်တယ်။စမစ်ကိုယုံကြည်လို့မြေပုံမှာဆွဲပစ်လိုက်တယ်ဗျ။ယန္တနာတွေအလကားဖြစ်မဲ့အတူတူစမစ်တို့လည်းရကျုပ်တို့၄ယောက်လည်းလွတ်ပြီးယန္တနာတွေရအဲ့ဒါလို့စဉ်းစားမိတာပေါ့။ဒါကိုစမစ်ကဟာဗီနဲ့တိုင်ပင်ပြီးတော့သူတို့နှစ်ယောက်အာဂရာခံတက်ဟောင်းမှာယေရနာတွေတွားရှာကြတယ်။ပြန်လာရင်ကျုပ်တို့လွတ်အောင်လှေနဲ့လိုအပ်တာတွေစီစဉ်ပေးမယ်လို့စမစ်ကကတိပေးတယ်။ဒါပေမဲ့သူတို့ပြန်မရောက်လာကြဘူး။စမစ်ကိုယုံလိုက်တာမှားပြီဆိုပြီးကျုပ်လည်းနောင်နိုင်ရမိတယ်။နောက်တော့ကြာမှပဲစမစ်တည်သွားပြီဆိုတဲ့သတင်းကြားရတယ်လေ။ဟာဗီကတော့အမွေရတဲ့ပစ္စည်းတွေနဲ့ချမ်းသာနေတယ်လို့လည်းကြားတယ်။အဲ့ဒါနဲ့တင်ကျုပ်ကကောင်းကောင်းသဘောပေါက်လိုက်ပြီ။စမစ်တော့ဟာဗီလက်ချက်ကြောင့်တည်ပြီးဟာဗီကတော့ယေရနာတွေအပိုင်သိမ်းသွားပြီဆိုတာသိလိုက်တယ်လေ။ဒါပေမဲ့ကျုပ်လည်းဘာမှလုပ်လို့မရဘူး။တရက်တော့ဂျွန်းအနီတဝိုက်ကလူရိုင်းမျိုးနွယ်တွေကလူရိုင်းလေးတယောက်ဟာမွေစိတ်မိပြီးတော့တောလန်းထဲမှာလဲကျနေတာကျုပ်တွေ့တယ်။ကျုပ်လည်းသူ့အသက်ကိုကယ်ပြီးနေပြန်ကောင်းတဲ့အထိပြုစုဆောင်ရှောက်ပေးခဲ့တယ်။ဒီလူရိုင်းတွေကရက်ဆက်ကြမ်းကျုပ်ပင်မဲ့ဂျေဇုတရားတော့အတော်သိတယ်ဗျ။သူနေကောင်းပြီးတော့လည်းသူ့နေရာမပြောင်းပဲဂျုံနားနေပြီးတော့ပဲဝကြီးဝငယ်ပြုစုတယ်လေ။သူ့အကူအညီနဲ့ပဲကျုပ်လည်းသူနဲ့အတူကျွန်းကနေထွက်ပြေးလာနိုင်ခဲ့တယ်။သူတို့လူရိုင်းတွေကအက်ဒမန်ကျွန်းဆွယ်တွေကိုထုံးလို့ချေရေးလို့နှောက်အောင်နေမြေကျွမ်းကျင်ကြတယ်။ကျုပ်လွတ်ပြီးတာနဲ့ဟာဗီအခြေအနေကိုစောင့်ကြည့်တာပဲ။ကျုပ်ကပေါပေါထင်ထင်နဲ့နေလို့မရဘူးလေ။ဟာဗီကတော့တညမှကျုပ်ကိုမြင်ယုံနဲ့လှမ်းပြီးတည်တာပဲ။သူတည်ပြီးတော်တော်ကြာတဲ့အထိယေသနာတစ်တာကိုရှာလို့မတွေ့နိုင်ကြဘူး။နှစ်အတော်ကြာကျုပ်ရဲ့တပည့်လူရိုင်းလေးကဟာဗီတို့အိမ်ကိုချင်းကန့်တိလိုက်ရင်တနေ့ကမှယေသနာတစ်တာရှာတွေ့တာကိုသိလိုက်ရတယ်။တွေ့ပြီးတော့နောက်တနေ့မိုးပလင်းတလင်းမှာပဲကျုပ်တပည့်ကအိမ်ခေါင်မိုးပေါ်ကနေမျက်နှာချက်ထဲကိုဝင်းတယ်။အဲ့ဒီကမှအခန်းထဲဆင်းပြီးပရင်းပေါက်ကနေကျုပ်ကိုကြိုးချပြီးတယ်။အ
အဲ့ဒီဂျိုးနဲ့ဂျိုးကတက်လာတာပေါ့အပေါ်ရောက်တော့မတ်ဟာဗီကိုဂျိုးတပည့်ကတတ်ပြီးပြီဂျိုးလည်းဒေါသထွက်လွန်လို့ဂျိုးတပည့်မျက်နှာကို၃လေးချက်ဆင့်ပြီးထိုးလိုက်တယ်သူခင်ဗျာဘာမှနားမလဲပဲခေါင်းလင်းငုံနေတာစိတ်ထဲမကောင်းဘူးဗျာခုတော့ဂျိုးအတွက်နဲ့အသက်ပေးသွားရရှာပြီဒီလောက်ပါပဲပြီးတော့ဂျိုးကပြင်ပောက်ကနေဂျိုးနဲ့ပြန်ဆင်းတယ်ဂျိုးတပည့်ကပြင်ပောက်ကိုအထဲကမင်းတုတ်ချပြီးတော့မျက်နှာချက်ပေါ်ပြန်တက်ပြီးအမိုးကနေတစ်စင်းအောက်ပြန်ဆင်းလာတယ်စမောရဲ့စကားဆုံးတော့ရှာလော့ဟုန်ကမင်းကျက်တက်ခုပေါ်မှာခမည်းချေရာတွေတွေ့တယ်စမောဘာတက်လောက်တာလဲဩဒါကလားယေဒနာတွေကတော့ဘက်လောက်ယော့နေတာဗျဒါနဲ့ပဲခွဲပြီးတင်ထားသလားလို့တက်ကြည့်တာပါထပ်ပြီးတော့လည်းမတွေ့ပါဘူးပြန်စင်းစားကြည့်တော့လေဟာဖေးကအင်ကြီးအင်ကောင်းတွေဝင်တထေးလိုနေပြီးတော့သူ့သားတွေကိုလည်းလုပ်ငန်းတွေတီထောင်ပေးထားတယ်မဟုတ်လားအဲ့ဒီတော့လေယေဒနာတွေတော့ဘက်လောက်ယော့နေတာမဆန်းပါဘူးအခုတော့ကြံတဲ့တော့ဘက်လောက်ကမြစ်ကြမ်းမြင်အောက်ကိုရောက်သွားပြီဟုတ်ပါပြီခင်ဗျားအကြောင်းကလည်းတနာစရာတံဝေးကရစရာပါပဲ။ဒါဖြင့်မယ်ရီမွန်စတိန်ကအဖေဖြစ်တဲ့သူနဲ့ပတ်သက်ပြီးအခုတော့တိတိကျကျသိရပြီနော်။ဂျိုနသန်စမောကတော့မင်းအဖေဟာဒီဇက်လမ်းမှာတကယ်လူကောင်းပါလို့ဝန်ခံသွားတာ။မင်းအတွက်ဖြေသိမ့်မှုရပါလိမ့်မယ်။စတီဟာဗီလည်းအပြစ်မရှိတာသိကြပြီမို့အချုပ်ကနေလွှတ်လိုက်ပြီ။ကဲမယ်ရီနဲ့စတီဗ်ပြန်နိုင်ပြီ။စတီဗ်ရေမယ်ရီကိုတော့သူ့အိမ်အရောက်ပြန်ပို့ပေးလိုက်ပါဦး။အင်စပက်တာကပြောလိုက်ခြင်းဖြစ်ပါတယ်။ဒီနောက်တော့စတီဟာဗီနဲ့သူ့တပည့်တွေလည်းမယ်ရီမွန်စတိန်ကိုသူမရဲ့အိမ်စီပြန်ပို့လိုက်ကြပါတယ်။ဂျိုနသန်စမောကိုတော့လန်ဒန်မှာပဲခေတ္တထားပြီးမှအက်ဒမန်ဂျွန်းကိုပြန်ပို့မှာဖြစ်ပါတယ်။ဂျိုနသန်စမောငှားလာတဲ့လှေသမားဟာလည်းအမှုအခင်းနဲ့ဘာမှမသက်ဆိုင်သူမို့အိမ်တိုင်းရာရောက်ပြန်လည်ပို့ဆောင်ပေးခဲ့ပါတယ်။မစ္စတာဟုံးမီစမစ်ကိုဟာဗီရရေဒနာတွေခွဲမပေးခြင်းလို့တပ်ပစ်တယ်လို့ဂျိုနသန်စမောကပြောတယ်နော်။ဟာဗီကတော့ဖျားပြီးသေးတယ်လို့ပြောတယ်ဘေဟာကအမှန်ဖြစ်နိုင်မလဲဗျာဒေါက်တာဝတ်ဆန်ကရှာလော့ဟုန်းကိုမေးလိုက်ပါတယ်ဘေဟာကအမှန်ဖြစ်ဖြစ်သိတော့မထူးပါဘူးဝတ်ဆန်ဟာဗီကတတ်ခဲ့တယ်ဆိုရင်လေခုဟာဗီလည်းတည်သွားရရှာပြီဟာဗီရဲ့သားအငယ်စတီဗ်ကလည်းစမစ်ရဲ့သမီးအပေါ်မှာတာဝန်ကျင်အောင်အတတ်နိုင်ဆုံးလုပ်ပေးခဲ့တာပဲစတီဟာဗီရဲ့မျက်နှာထောက်ပြီးတော့တည်သွားပြီဖြစ်တဲ့သူ့အဖေဟာဗီကြီးကိုနားလေခွင့်လွှတ်ပေးလိုက်ကြုံပေါ့ဗျာဒီနေ့တင်ဆက်ပေးခဲ့တဲ့ရှာလော့ခုံးစုံတော့ဇာတ်လမ်းများစူးစီးမှုအပိုင်းနှစ်ကတော့ဒီမှာပဲပြီးဆုံးသွားပြီဖြစ်ပါတယ်ခင်ဗျာအားပေးနာဆင်ကြတဲ့သူအားလုံးကိုကျေးဇူးအထူးပဲတင်ရှိပါတယ်ခင်ဗျာ